မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့မျောလင်းတောင်းတနေတဲ့စာရေးဆရာအကြည်တော်ရဲ့ဟာသာဇလံကောင်းလေးတစ်ပုဒ်ဖြစ်တဲ့မိုးတိမ်ပုံမြင်ဆိုတဲ့ဇလံလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်မောကြည်ကြပါအောင်ခင်ဗျာဒုံများမွေသောကာလကြည်တော်ရွာကတာကြီးတို့များအယက်ဆိုစောပြန်တလေးလေးလူဟန်းကမူးယူလိုနေသည်မြို့ရွာတဲ့ရထဲမှာလဲဘွတ်တော်များတဲ့ဆိုမူးပြီးချော်လဲပစိုးပါဆွဲအိုးမာဝဲအမျိုးပါစေလူကြတဲ့ရှမ်ရှိထိုးဟန်းခမဲတော်ကစောမဲနာပန်ရွာကန်လူများဝိုင်းလို့တောင်းပန်အံပြန်ပြီးဝေးဝေးနဲ့တန်းမြန်မြန်ဆန်းဆန်းမြန်မြန်လာပြန်ပြီးအေးအေးနဲ့ဟန်းမြန်မြန်ဆန်းဆန်းမြန်မြန်ဘော်ရီမှာအော်ကလီရီဆန်းတော်ပြီပြန်တော်ပြီဆိုကလော်ပြီးသာမှန်ဟဲ့တင်နာကြဗျာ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 ဟဲ့လာထပါဟဝဝဝဝဝအမီးဖို့အတွက်ထီကျိုးပါမကြံလက်ခံထားရင်ပေါက်စားပြန်နေဟာသမင်းချိုးနဲ့ဟင်းတို့ပါမကြံတွေ့ရင်များနှိုက်စားပြန်အကျွေးရတော့စော်ကားသူမူပြန်အကျွေးနံအိမ်တွေလေးနဲ့ထိန်းလျှောက်ရန်မူပြီးတော့အာဟေးဝေလာကွယ်မောင်ယိုးဝေလာကွယ်မောင်ယိုးဝမ်းစမောလို့ပြောပြီးအမ်အေးဝေလာကွယ်မောင်ယိုးဝေလာကွယ်မောင်ယိုးဝမ်းစမောလို့ပြောပြီးအမ်အေးဟကြောဘော်ဘော်ရီများဗျာကျော်ရီဝါတော်ကြီးရီပွားနေပြန်ရွာစော်ကြီးကခွပုံးနှံယောက်ျားမှန်သမျှအကုန်လုံးလက်ထိုးအမ်နောက်တစ်ခါအံပြန်ပြီးတဲ့ဟေးဝေဝါလမူတန်းရွာရဲ့ညနေခင်းကိုအဲ့ဒီသချင်းတန်နဲ့ပဲလှုပ်နိုးလိုက်တယ်။အဲ့ဒီသချင်းတန်ကြာရင်ကိုရင်တာကြီးတို့မူးနေကြအောင်လူတိုင်းသိကြပြီ။ပြောရအောင်မယ်။ကိုရင်တာကြီးဆိုလို့လူများများတော့မဟုတ်ဘူးရဲ့။ကိုရင်တာကြီးပါမယ်။တလာစီချက်ကလာပါမယ်။ပါစီပါမယ်။မိုးတိမ်ပါမယ်။ဒါပဲ။ဒါသူတို့လူစု။ညနေပိုင်းမှန်ရင်ချင်းစရာလူတိုင်းရဲ့မဟုတ်ဘူးရဲ့။ရွာတော်မဖျားကကုတုကြီးအရက်ပုံးဆိုင်မှာစုံနေကြ။နေဝင်လာမမှန်ရှိရမယ်သူတို့လေးပြိုချင်းကမှန်ပြီသားပြောရအောင်မယ်သူတို့ရွာရဲ့အချိန်မှတ်ပုံကိုတယောက်ယောက်ကဗလန်နာရှိပြီလေလို့မေးပြီဆိုပါတော့သူတို့ရွာသားများနိုင်တွေနေတွေကြည့်နေတာမဟုတ်ဘူးရေကိုမိုးတိန်ကြီးလေးပြိုတန်ကြားတယ်ဆိုတော့လေးနိုင်မတင်တော့ရှိပြီပေါ့ဥပန်းညွန့်ကြီးမြေကျစ်သွားချပြီဆိုတော့မနေ့9နိုင်သာရေဗာကြီးပန်းခေါ်ဥပန်းညွန့်ကမနေ့9နိုင်ဆိုရက်ဆိုင်မှာမြေကျစ်ကြံခဲ့လို့ဆိုပြီးသမီးမဖွားချောကိုတပတ်လဲနဲ့ကုတုကြီးဆိုင်မှာတပတ်ထဲနေကြကိုရင်တာကြီးကြီးပစိုးကွင်းတိုင်းလာပြီဆိုတော့ဆန္ဒနာကြီးပျော့ပျော့ရှိတော့တာပေါ့အဲ့လိုတိကြတာသူတို့ကလည်းစံတော်ချင်းသာမှားမယ်မကိုမိုးတိန်တို့လေးပြိုချင်းဗာကြီးပန်းမိကြီးယူချင်းကိုရင်တာကြီးပစိုးကွင်းတိုင်းချင်းတလာစီကလာကကချင်းပါစီအမ်ဘတ်ဆိုချင်းပဲတော့မှမမှားဘူးရဲ့နော်ဗိမဲ့တခုတော့ပြောစရာရှိတာပါသူတို့လျောက်ကတယောက်ကိုတယောက်ဟာဟာကြည်ရတာမဟုတ်ဘူးရဲ့မျက်နှာချင်းများဆိုင်မိတာနဲ့တယောက်ကိုတယောက်ကုတ်ချင်ဖဲ့ကျင်ကြတာဟောအခုတော့ထူးကြတယ်ခေါင်းလေးခေါင်းဆိုင်ပြီးငြိမ်လို့သူတို့ဒီလိုငြိမ်နေတာကြောင်းရှိတယ်ဒါကတော့သိပြီးပြောစရာမလိုပါဘူးသူတို့ဆွေးနွေးစရာဆိုလို့မိုးတိမ်ရဲ့ချစ်ချောင်းကလွဲပြီးဘာမှဖြစ်နိုင်တာမှမရှိတာမိုးတိမ်ဆိုတာကိုလည်းသိကြရဲ့လားလူကအသားညိုညိုအရက်မြင့်မြင့်ရဲ့ရုပ်ကကြောင်ရှာသည်ကားကြိတ်ခံထားရတာနဲ့တူတယ်ဒါမှမသိရင်တော့ရွာထိပ်ရေကန်ကြီးတဲ့ငါးသွားများကြည့်အဲဒီရေကန်တွေကငါးမရပဲရင်းကြီးတက်နေတဲ့မိမသုံးဆောင်သပင်ညက်တို့ဘီးတို့လက်သေးနေဘူးတို့ရေမွေးပလင်းတို့စသဖြင့်ဒေါက်ဖနက်စာဇာဘော်လီဆုံးခမားတို့ငါးများကြိတ်တဲ့ချိတ်ပါလာရင်တခြားလူတွေစဉ်းစားမနေနဲ့မိုးတိမ်ကိုသာပြေးမြင်လိုက်အဲ့ဒါအားလုံးသူပြစ်ချတာတာမိုးတိတ်ဆိုတဲ့လူကအမြဲတမ်းအသေးကွဲနေတာရဲ့သူကြတဲ့ကောင်မလေးကတခြားသူမဟုတ်ဘူးရွာလေပိုင်းကဒေါ်ဝင်းသမီးမေဖြူ
မေးဖြူဆိုတာကလည်းနာမည်နဲ့လိုက်အောင်ဖြူဖြူဝင်းဝင်းလှတာပတာပေါ့နိုဘီတဲ့ဂိုက်ပီးကတော့တစ်စိတ်ကြမ်းလုံးတယ်လမ်းသွားရင်သူ့ရဲ့ရှီလျားပါလျရတဲ့သပင်ကိုကိုင်းကားကိုင်းကားနဲ့လှုပ်စီးလှုပ်စီးနေတာစကားပြောရင်လည်းမပွင့်တပွင့်နဲ့အဝိစားကတော့သူတို့ကချေးရက်တွေဆိုတော့မြို့ကဘေးဒုထယ်လေးပါလေးဝင့်နိုင်သဘောဒါကိုပဲသူကနိုင်ငံသားဖြစ်မှဝတ်တာဆိုပြီးတိတ်မာနာကြီးတာနောက်ပြီးစကတ်ကွဲတို့ဘောင်းမီတို့တို့ကိုသူ့ရုပ်နဲ့လိုက်မှမသိမလိုက်မှမသိဝတ်တတ်သေးတယ်ဒါကြောင့်အဲ့ဒီကောင်မလေးကိုတရားလုံးကဝိုင်းခေါ်ကြပါလေဒေါ်ဂေါ်လီတဲ့ဟုတ်တယ်ဒေါ်မဂေါ်လီလှုပ်လုံးလို့အဲ့ဒီဒေါ်ဂေါ်လီလေးကိုပဲမိုးတိန်တို့ကအသေးဆွဲဖြစ်နေတာသူကသာအသေးဆွဲဖြစ်နေတာမေဖြူကမိုးတိန်ကိုလောက်စလုံးလောက်တောင်ထင်ကြီးတာမဟုတ်ဘူးရေသူကဂေါ်လီမို့လားတော့မသိဘူးလောက်စလုံးလောက်ကတော့ပြစ်တတ်ရင်ငှက်ရအောင်ပဲတဲ့မိုးတိန်ဆိုတဲ့ကောင်ကဘာမှတုံးလို့မရဘူးတယ်လေဒါကြောင့်အဖက်လည်းမလုပ်ဘူးလှဲလဲလဲမကြည့်ဘူးနောက်ပြီးမေဖြူကသူတို့ရွာလေပိုင်းကဥဖြူဝင်သားကလဒိန်နဲ့လည်းမရှင်းဘူးကလဒိန်ဆိုလို့တမျိုးမထင်နဲ့သူလည်းမြန်မာလူမျိုးပဲဒါပေမဲ့မဲသမားပြောင်းလို့ဒါကြောင့်သူကိုကလဒိန်လို့ခေါ်တာနာမည်ရင်းတော့ဘာရမသိဘူးသူတို့ပြောတော့သူတို့နေရာကိုငယ်တဲ့ကမိဘတွေကသဘောတူထားကြတာတဲ့မေဖြူမေဒုံဝင်းကိုမြည်ကြည့်တော့ဒုံဝင်းကသူမသိဘူးတဲ့တယောက်ကြားဆုံးသွားတဲ့ဥမောင်တင်များပြောခဲ့သလားတော့မပြောတတ်ဘူးတဲ့ကဲဇက်ကရှင်းနေပြီမိဘတွေကတော့မသိတဲ့ဟာကိုသူတို့နေရာကိုဘယ်သူကမှငယ်တဲ့ကသဘောတူထားရတဲ့ရေတော့သူတို့နေရာနဲ့ဖះပဲသိမယ်ဒါပေမဲ့သူတို့ရဲ့သုံးဝင်းဆိုင်ချစ်ဇလန်ကတော့တရွာလုံးဟိုးလေးတစော်ပဲဘလောက်တည်းလဲဆိုရွာကလေးတွေစိုင်းတီတန်ဆော့လို့ရှိရင်သူတို့ကိုဆွဲပြုတ်ပြီးဆိုင်းတန်ကိုတိမ်ပိန်ဒိန်တိမ်ပိန်ဒိန်ဆိုပြီးအတန်ထွက်တယ်ဟုတ်တယ်လေတယောက်ကမိုးတိန်မေဖြူကငပိန်ဟိုကောင်ကကလဒိန်ဆိုတော့တိမ်ပိန်ဒိန်ပေါ့ဘာပြောပြောတိမ်နဲ့ဆိုင်ရင်ပိန်ကဒိန်ဘတ်တော်လေးတာသလိုရှိတာနိုဘီတဲ့မေဖြူကလှုပ်လေးများပါများရှိရင်မိုးတိန်ကိုချော့မော့ပြီးခိုင်းနေကြမိုးတိန်ကကြားချင်းချင်းသာဘာမှမကူညီတာရဲ့မိန်းကလေးများခိုင်းလို့ကတော့တွားကြည့်ဖြဲပြီးလှုပ်သမဖင်ကမိကိုဦးလို့ခုန်ညာလေးသွားပြပါဦးဆိုရင်ဇာချက်ပြောတာနောက်ကြအောင်မယ်မိုးတိန်တို့ပြေးတာများမှုံထွက်နေတာဒါဝဲမိုးတိန်ကသူ့ကိုမေဖြူလေးများပြန်ချစ်နိုင်ကောင်းရဲ့ဆိုပြီးလက်သေးညက်အစဘောလီဆုံးတပြုံးပြုံးနဲ့ဝယ်ပေးရှာတယ်မေဖြူကလက်မခံဘူးဆိုရင်စိတ်နာတယ်ဆိုပြီးရွာထဲရေကန်ကြီးတွေကိုပစ်ချတယ်အဲဒါကြောင့်အဲဒီကန်နဲ့အဲဒီလောက်မျိုးသမီးပစ္စည်းတွေများနေတာပြောရအောင်မယ်အဲဒီကန်နဲ့အဲဒီပစ္စည်းတွေဘလောက်များသလဲဆိုရင်ရွာကရေကန်တွေပေါ်ဖို့လီလံပေးရင်အဲ့ဒီကံကဈေးများဆုံးပဲငါးရများလို့ရပါရဲ့မဟုတ်ဘူးငါကတော့တခြားကံတွေနဲ့သူတင်ကိုတင်ပဲတို့ပြင်မဲ့မိုးတင်ရဲ့ဆွမြပစ္စည်းများလို့ဘယ်လောက်ထိများလဲဆိုမနစ်ကလီလံရသွားတဲ့ဥအမှုဆိုအခုရွာထဲမှာစလို့ဆိုင်ဒီဇိုင်းဖွင့်လာတာဟီးထလို့မျိုးသမီးသုံးဆောင်များစုံသလားတော်ပြောနဲ့နဖာကလောကဆကော့ဆတ်ဆုံးအလုံးသူ့မှာရှိတယ်ထားပါတော့မိုးတင်ကြောင့်ပြောနေလို့စုံမယ်မဟုတ်ဘူးအခုတော့သူတို့အုပ်စုကောင်းကျင်ဆိုင်ပြီးငြိမ်နေကြပြီ။ငါကြံရပြီ။ပါစီရဲ့စကားကြောင့်အားလုံးခေါင်းထောင်သွားကြတယ်။ဘယ်လိုကြံလဲ။ကိုရင်တာကြီးကမေးတယ်။ဒီလိုကွ။ပါစီကစကားကိုမဆက်သေးပဲဖန်ခွက်ထဲကရက်ခွက်ကိုမယူပြီးခွက်ခနဲမောတော်လိုက်တယ်။ပြီးတော့ပဲကြီးတော်တစ်လုံးကိုကောက်ဝါလိုက်ပြီး။အကြံကတော့ကြီးတယ်မောင်။အားလုံးပါစီကိုအာယုံဆိုင်နေကြတယ်။ဘာမှမပြောပဲငြိမ်လို့။ပါစီကသာဟန်တခွဲသားနဲ့စကားဆက်လိုက်တယ်မေဖြူတို့အိမ်တော်ကစပက်ကြီးမီးရှို့ပင်ကွာဘာကွာအလုံးမျိုးလုံးတွေပြူးကျဲသွားတယ်ပြီးတော့ပါစီကိုစိုက်ကြည့်နေကြတယ်မိုးတိန်ရဲ့မျိုးလုံးကအတောက်ပြောင်ဆုံးပါစီကဆရာကြီးဟန်နဲ့အလုံးကိုဝေ့ကြည့်လိုက်တယ်ဟုတ်တယ်မေဖြူတို့အိမ်တော်ကစပက်ကြီးကိုမီးရှို့ရမယ်မီးရှို့ရင်လောင်ကုန်မှာပေါ့ခွေးထဲမှာပဲမိုးတိန်ရဲ့မကြင်မနဲ့စကားကိုပါစီကဝေးရံကောဆိုတဲ့အကြည့်မျိုးနဲ့ကြည့်ပြီးအေးလေကွာလောင်အောင်ရှုမှာပေါ့လောင်တော့လောင်တော့မင်းကတရွဲကောင်းလုပ်ပြီးမိဝင်ငင်းညောင်ဆောင်ပြီးသူတို့အိမ်မောပစ္စည်းတွေမင်းတို့အိမ်မောရွှေ့ထားလိုက်ပေါ့ကွာရွှေ့ထားလိုက်ရင်မိုးတိန်ရဲ့ဥစုံချောင်းစကားကိုပါစီကသူ့ပေါင်ကိုဖြတ်ခနဲပုတ်လိုက်ပြီးဟာအဲ့ဒီပစ္စည်းတွေရွှေ့ထားလိုက်ရင်မေဖြူလေးပါမင်းတို့အိမ်မောရောက်ပြီပေါ့ကွာဘာလို့သေးလဲမင်းတို့အိမ်မောရောက်မှတော့မင်းပါသာမင်းအပိုင်စီယုံမောကွာမဟုတ်ဘူးလားငါကြံပိုင်ဘူးလားပါစီကသူစကားကိုသူသဘောကျပြီးတဟားကြီးရေမိုးတိန်ကတော့ပါစီကြံကိုခေါင်းကုပ်စဉ်းစားရင်အေးဟုတ်တော့ဟုတ်တယ်လို့ပဲအဲဒါပေမဲ့မိကညှိလို့မရပဲတရွာလုံးလောင်သွားရင်ရောမင်းဖမ်းခံနိုင်ပေါ့ကွာမ
မိရှုမှုနဲ့မင်းထောင်ထဲဝင်လိုက်ပေါ့မဟုတ်ဘူးလား။ပါစီကသူ့စကားကိုသူသဘောကျကြီးကြပြီးအော်ဟစ်ရည်နေတယ်။အဲ့တော့မှမိုးတိမ်ကသဘောပေါက်ပြီးဟမ်ဟဲ့ကောင်မင်းလူဘွားဝါရကြီးလား။ငါဘာလို့ထောင်ထဲဝင်ရမှာလဲ။အေးမိရှုမှုနဲ့တော့ဝင်ဘူး။မင်းဟိုသာဟော်ဒီလိုဆိုပြီးမိုးတိမ်ကပါစီရဲ့မျက်နှာကိုလက်သီးပြသွင်းဖို့လုပ်တယ်။ဒါကိုဘေးနားမှာရှိတဲ့ကိုရင်သားကြီးနဲ့တလာစီတို့ကဟာဟဲ့ကောင်မလုံနဲ့မလုံနဲ့ဟဲ့ကောင်လက်လုံမယ်နော်ဆိုပြီးအတင်းဖန်ဆွဲထားလိုက်တယ်။အလုံးရုံရင်ဆံငယ်ဖြစ်နေတော့ရက်ဆန်ရှင်ကုတုကြီးထွက်လာတယ်။ဟာဟဲ့အောင်တွင်ညီငယ်နေသားလဲခွီးတဲ့ရက်ကိုခိုးရောက်နေရကြတဲ့မင်းတို့ကလည်းတမောက်ဆိုပြီးလာထွက်တာတယ်။ကုတုကြီးကိုမြင်တော့အလုံးငြိမ်ကြသွားတယ်။မငြိမ်တော့ဖြစ်ဘူးလေကုတုကြီးကသူတို့ကိုအရက်မရောက်တော့ဘူးဆိုတောက်ကြဆိုင်ကရှိတော့တာမှမဟုတ်တာ။သူတို့ကိုဆိုကျန်တဲ့ဆိုင်တွေကဘယ်ဆိုင်ကမှမရောက်ဘူး။အဲဒီလိုရန်ထထဖြစ်တယ်လို့ဘာဖြစ်ကြတာလဲကွာမင်းတို့ကလည်းစူညာစူညာနဲ့ကုတုရဲ့မိကိုကိုရင်တာကြီးကဒီမလေးဘာရှိရအောင်ပါလဲမိုးတိမ်ရဲ့အချက်ကြောင့်ပဲပေါ့အေးလေအဲ့ဒါဘာဖြစ်လို့လဲဒီလိုလေမိုးတိမ်ကမေဖြူချစ်ကိုရအောင်ဘလို့ယူရမလဲဆိုတာဆွေးနွေးရင်းနဲ့ရန်ဖြစ်ကြတာဆိုပြီးဖြစ်ချောင်းကိုစင်ကိုကိုရင်သားကြီးကကုတုကြီးကိုရှင်းပြလိုက်တယ်ဒါကိုကုတုကြီးကမျက်မှောင်ကြီးကျုပ်ခေါင်းတကျင်းကြီးနားထောင်နေတယ်စကားဆုံးမှဒါများကွာဘာခတ်တာလိုက်လို့အလွယ်လေးဆိုပြီးစိုင်ဘက်ကိုပြန်လှည့်ကြည့်တယ်သဘောကတော့သူမိမမိလုံးကိုမကြားစေချင်မသိစေချင်တဲ့သဘောပြီးတော့မှလေးတန်းကိုနှိမ်ပြီးငါ့လိုလို့ပေါ့ကွာဘလို့လို့ရမှာလဲကုတုကြီးရဲ့စကားကိုမိုးတိမ်ကအားတက်သရောမေးတယ်ကုတုခေါင်းကိုနှိမ့်လိုက်တယ်အားလုံးရဲ့ခေါင်းတွေလိုက်နှိမ့်ကုန်တယ်ပြီးတော့ကုတုကဘသူမှမကြားစေချင်တဲ့လေးတန်းနဲ့ကုခေါင်းကိုကိုပလင်းနဲ့ပြန်ရိုက်ခွဲလိုက်သူစကားလဲကြားရောမိုးတိမ်ကမျက်လုံးကြီးပြူပြီးဟာဗျာခမ်းမကြီးကလည်းတမောက်သူကအကောင်းပြောမလားမှတယ်ကုခေါင်းကိုပလင်းနဲ့ရိုက်တော့ခေါင်းခွဲမှာပေါ့ဗျာမိုးတိမ်ရဲ့အတန်းကြေကြေကြောင့်ကုတုခေါင်းပိုပြီးတော့ပြုဝင်သွားပြီးအန်ကျိတ်တန်နဲ့ဟဲ့ကောင်တူတူပြောဟောကွာမိလုံးချသားလို့ငါ့ချံတွေရိပ်မိကုန်မယ်ခွီးထဲမှာပဲပလင်းနဲ့ရိုက်တယ်ဆိုပေမဲ့ဒီပလင်းလေးတွေတော့ဘယ်ဟုတ်မှာလဲမိုးတိမ်မျက်မှောင်ကျုပ်သွားတယ်ဘယ်လိုပလင်းမျိုးလဲမိဖုတ်ထားတဲ့ပလင်းမိဖုတ်ထားတဲ့ပလင်းအေးဟုတ်တယ်ပလင်းကိုမိဖုတ်လိုက်ရင်ပလင်းကကျွတ်သွားတာကွာအဲ့ဒီပလင်းမျိုးနဲ့ကုခေါင်းကိုပြန်ရိုက်ပလင်းသာကွဲသွားမယ်ကောင်းကတော့ကော်ချောင်းနဲ့ရိုက်တော့တော့မနာဘူးမောင်ငါတော့မိမနဲ့စိတ်ဆိုးတိုင်းအဲ့ဒါမျိုးပဲလုပ်နေတာနှုတ်နေပါဦးကိုကောင်းကိုပလင်းနဲ့ပြန်ယုံနေမေပြူကကျွန်တော်ကိုပြန်ကြိုက်မတယ်လားမိုးတည့်ရံစကားကိုကုတုကြီးကအနောက်ဘက်ကိုပြန်ဝေးကြည့်ပြီးအာဒီကောင်တော့ဒုံးဝေးတဲ့ကောင်ပဲမိမတွေဆိုတဲ့မျိုးကတနာတတ်တယ်ကွာကိုကိုအဲ့ဒီလိုကပလင်းနဲ့ပြန်ရိုက်နေလို့ကတော့တနာစိတ်တွေဝင်ပြီးကောင်မလေးကကိုမိုးတည့်ရဲ့အဲ့လိုတော့ကိုကိုအနာမခံပါနဲ့ချစ်ဆိုချစ်ပါမယ်ရှင်ကြိုက်ဆိုကြိုက်ပါမယ်ရှင်ဆိုပြီးတော့ကိုဖြစ်သွားစေရမယ်ငါတော့အဲ့ဒီနီကိုတုံးပြီးမိလုံးကိုချုပ်သွားရတာကွာရွှေတဲနေကုတူကြီးရဲ့ကြံကိုမိုးတိမ်သဘောခွေသွားတယ်ကဲဒါဆိုလဲပွဲဝင်ငယ်စမ်းကြည့်အောင်ခမားစီမှာပလင်းမဖြုတ်မရှိဘူးလားရှိတာပေါ့ကွာငါလဲလိုရင်တုံးဖို့အမြဲဆောင်တာဒါဆိုလဲကျုပ်ကိုတုံးလေးပလင်းတော့ပေးဗျာမိုးတိမ်စကားကိုကုတူမျက်နှာရှုံ့မဲ့လိုက်ပြီးလကားတော့မရဘူးမောင်ကျုပ်ကပင်ပန်းခံပြီးမီးပူခံပြီးထန်ဖုတ်ထားရတာဟာဗျာခမားကလည်းချင်းချင်းနေပဲစီးပွားရေးစမ်းမနေစမ်းပါနဲ့ကျုပ်နဲ့မေဖြူညားသွားရင်လုံမနေနဲ့ဟေကောင်မင်းနဲ့မေဖြူနဲ့ညားလို့လေငါကပဲလို့ကြာစားညက်ရမှာလားဟေလူခမားဘာပြောတာလဲကုတုရဲ့ဖျော်ပြလိုက်တဲ့စကားကြောင့်မိုးတိမ်တင်းသွားတယ်ဟဲငါသဘောဖြစ်ပြောတာပါကွာကုတုကသူစကားကိုသူပြန်လျှော်လိုက်တယ်ပြီးတော့ဆက်ပြောတယ်ဒါပေမဲ့ပလင်းကတော့လကားမရနိုင်ဘူးပေါ့ပလင်းလုတ်ကိုဒီတိုင်းရောက်ရင်တော့တလုံး15ချက်ရတယ်။ကဲပြားချင်းချင်းတွေပဲ15ချက်နဲ့ပဲလေးပလင်းပေး60ဘူးကိုတို့ခေါင်းခါလိုက်တယ်။မရဘူးမောင်။အကြံဉာဏ်ကြီးမိဖုတ်ကြီး5ချက်တော့တိုးပေးပေါင်း20လေးပလင်း80မိုးတိမ်တွေသွားတယ်။ဒါကိုကိုတို့ကြီးကမင်းတန်ပါတယ်ကွာ။ငွေ80တဲ့နဲ့မိမတယောက်ရမယ်ဟာကိုမိုးတိမ်တစ်ချက်တွေးဝေသွားပြီးကဲလုတ်ပြားလေးပလင်းယူခဲ့အေးခဏဆောင်ဆိုပြီးကုတုဆိုင်ထဲကိုခတ်တုတ်တုတ်လှမ်းဝင်သွားတယ်။တိတ်မကြပါဘူးကုတုကြီးပလင်းတွေကိုချွတ်ချွတ်နဲ့ထည့်ပြီးသူမိမမိလုံးလစ်မှာကုတ်ချောင်းချောင်းနဲ့ပြေးချလာတယ်။ကဲရော့ဒီမှာလေးပလင်းမိုးတိမ်ပလင်းတွေကိုအသေးချာကြည့်တယ်။ဟမ်ပလင်းတွေကဒီရိုးရိုးပလင်းတွေလိုပါပဲလား။အဲ့ဒါပြောတာပေါ့။ဒါပေမဲ့မတူဘူးမောင်မယုံရင်တစ်လုံးလုံးစမ်းကြည့်။ကုတုစကားကြောင့်မိုးတိမ်မယုံမရဲနဲ့ပလင်းတစ်လုံးကိုထုတ်လိုက်တယ်ပြီးတော့သူကောင်းကိုပလင်းနဲ့ပြန်ရိုက်ချလိုက်တယ်ခွန်းကနေတန်တဲ့သူပ
လင်းတစားစီကွဲထွက်သွားတယ်။မိုးတိန်ကအာရဝန်းသားနဲ့ဟာဟုတ်ပါခေါင်းကိုစက်ကူလေးနဲ့ရိုက်တော့တော့မနာဘူး။အဲ့ဒါပြောတာအဲ့ဒါကိုပြောတာဒီပလင်းနဲ့မေဖြူရှင်းမှာမင်းနှလုံးသွလုံးတော့သာရိုက်ပြလိုက်။ဟိုကတနားကြီးပြန်မရှိရင်ငါ့ကိုကြိုက်တယ်လို့ပြောကြိုက်တယ်လို့သာပြောကိုတူကြီးကဝင်းမြောက်နေတော့မိုးတိန်ခွေသွားတယ်။ဒါကြောင့်မမေကြီးပြောပြီးကြိုက်ပြီဗျာကြိုက်ပြီကိုတူကြီးရဲ့ဂျေဆုကိုမမေ့ပါဘူး။ကျောင်းနဲ့မေဖြူနဲ့ညာရင်ပထမဦးဆုံးရတဲ့ကလေးကိုကိုတုတ်ကိုပေးမယ်မိုးတိန်ကရွှင်မြူးစွာရည်တယ်ကိုတုတ်ကသူ့ကိုကြိမ်နေပထမဆုံးရတဲ့ကလေးပေးမယ်ဆိုလို့ကျန်တဲ့သူအလုံးကသာကဲဝမ်းသာနေလို့ပြီးသေးဘူးဗျအောင်ဝဲကျိုးနည်းနည်းပါးပါလုံးမိုးတိန်ကအစာငတ်နေတဲ့စိတ်ရော်တန်လို့တဟဲဟဲကြည့်ရင်ရပါတယ်ဗျရပါတယ်ကိုတုတ်ဒါလေးရင်ရှင်းလိုက်အောင်ကိုတုတ်ကရုပ်ဝိုင်းကိုဝေ့ကြည့်လိုက်ပြီးညီလေးပလင်းလေးလုံးပါဝင်400နဲ့40ကြတယ်မိုးတိန်တွေ့တဲ့ကပတ်စံတွေထုတ်ပြီးရေးကြည့်လိုက်တယ်ဟမ်400နဲ့30ပဲရှိတယ်30ဘယ်သူမှပါလဲသလားစီကတွေ့သူဆိုင်ရင်ငါမှပါတယ်ရော့အဲအဲ20ပါတယ်ကိုရင်တကြီးကငါမှ30ပါတယ်ရော့ကွာအားလုံးပေါင်း440ပြည့်သွားတယ်ဟာအဲ့ဒါမှဒုက္ခပဲသူ့မှာပတ်စံမကြတော့ဘူးမိုးတိန်ရဲ့ပတ်စံမကြတော့ဘူးစကားကြတာနဲ့ကိုတို့ကြီးပတ်စံတောင်ရေမနေတော့ပဲပစံမကြရင်လဲတော်ကြတော့ကွာငါကတော့ကြွေးမရအောင်ဆိုပြီးထားလက်သွားတယ်အဲ့ဒါမှဒုက္ခပဲအရက်တော့ရတာက limit တောင်ပြည့်သေးဘူးအေးလေကွာဟိုမရောက်ဒီမရောက်နဲ့ဒုက္ခပဲဟုတ်ပါကွာဒီတိုင်းဆိုမိမကအနံ့တော့မမှီပါမဟုတ်ဘူးအားလုံးစီကခတ်တူတူညီးတယ်ထွက်လာတယ်မိုးတိန်သူ့ကလေးသူပိတ်ပြီးတော့စဉ်းစားတယ်ညနေညနေတွေထုတ်နေပုံရတယ်အတော်ကြာမှသူ့မျက်နှာဝင်းလက်သွားပြီးငါသိပြီမင်းတို့ထထောက်ကြအောင်မဟုတ်လားတော့မဘောကွာတောက်ချင်လို့ပြောနေတာပေါ့အေးလေကွာပြောရင်းဆိုရင်လေတောင်တက်လာပြီအေးမြန်မြန်လုပ်ပါကွာတောက်ချင်လာပြီအားလုံးအတက်တရောပြောကြတယ်အရက်ကိုအရက်မိုးတိန်ကအားလုံးကိုခက်ပြုံးပြုံးဝေးကြည့်လိုက်ပြီးဒါဆိုခဏဆောင်ဆိုပြီးတော့ထထွက်သွားတယ်ကိုတုတ်စီကိုပါကိုတုတ်နဲ့နှစ်ယောက်အကျိနဲ့ဆွေးနွေးနေတယ်ကြည်ရတာကြွေးယူဖို့စီယုံနေတာဖြစ်ပုံရတယ်ကိုတုတ်ကြီးခေါင်းချိန်လိုက်ခေါင်းခါလိုက်ဖြစ်နေတယ်မိုးတိန်ကသူ့လက်ကလေးနှာခေါင်းနာဝယ်ပြီးအပီပင်ရှင်းပြနေတယ်ကိုတကြီးမိမမလုံရောက်လာတယ်ဘာဖြစ်တာလဲမေးပုံရတယ်မိုးတိန်ကသွားဖြဲပြီးမျက်နှာချိုတွေးတယ်ပြီးတော့သူ့လက်ကလေးနှာခေါင်းနာဝယ်ပြီးတော့ရှင်းပြတယ်မလုံကခေါင်းဆက်ဆက်ညိတ်ပြီးလှုပ်ပေးလိုက်လှုပ်ပေးလိုက်လို့ပြောတယ်မလုံကခွင့်ပြုလိုက်တော့ကိုတကြီးဘာမှမတတ်နိုင်တော့ဘူးမိမကြောက်ရတာကိုမိုးတိန်မျက်နှာမိုးစမ်းပန်းလို့လန်းသွားတယ်ပြီးတော့ပလင်းလွတ်လေတလုံးဆွဲပြီးအိမ်ထဲဝင်စွကနေဝင်သွားတယ်ပြန်ထွက်လာတော့ပလင်းပြေဗျာသူကဝိုင်းကြည့်နေကြတဲ့ကိုရင်တကြီးတို့အစုတရေတများများဖြစ်ကုန်သပါမိုးတိန်လက်တဲ့ပလင်းလက်မြေရောကုနာကအယံမယရင်အဆက်ဘိတ်တွေဖို့ထားတဲ့ဖန်ခွက်ဖင်ခက်ရက်ကိုရှလွတ်ရှလွတ်မြည်အောင်မော်ထဲလိုက်ကြတယ်မိုးတိန်မလုံးစီကတံမြာသီးစိတ်တောင်းတယ်မလုံးကစူစူအောင်နဲ့တံမြာသီးစိတ်သုံးလေးစိတ်သူ့လက်ထဲကိုထည့်ပေးလိုက်တယ်မိုးတိန်ပြုံးပြက်ပြဲနဲ့ဝိုင်းစီကိုပြန်လာတယ်။ကဲရော့ဒီမှာပလင်းဒီမှာတံမြာသီးစိတ်ဗျာတဝါသာတောက်ကြဆိုပြီးပလင်းကိုကိုရင်တာကြီးလက်ထဲကိုထိုးတယ်ပြီးဝိုင်းထဲကိုပြန်ဝင်ထိုင်တယ်။ကိုရင်တာကြီးဝမ်းသာအရာသူ့ဖန်ကွက်တဲ့အရက်လောင်းထဲပို့လို့တော့မိုးတိန်ကိုရင်တာကြီးစီကပလင်းကိုဖျက်ခနဲပြန်ဆွဲယူလိုက်ပြီးခမရမာကပလုံးနဲ့ခမရလက်မမှန်ဘူးနောက်ခွက်ကြော်လဲခိုးတောက်တတ်တယ်။အဲ့လိုပြောလိုက်တော့ကိုရင်တာကြီးမျက်နှာကြီးမဲသွားတယ်ဟုတ်လဲဟုတ်တာပါကိုရင်တာကြီးအရက်မကလှုပ်လို့ကတော့ခွက်ကြော်ကခိုးတော့ပြီးသားသူများတစ်ခွက်ဆိုသူနှစ်ခွက်ပဲဒါကြောင့်မိုးတိန်အဲ့လိုပြောတာကိုသူဘာမှပြန်မငင်းနိုင်တာမိုးတိန်ရက်ကိုခွက်လေးကွက်တဲ့ညီမြနဲ့ခွဲထည့်လိုက်တယ်အရက်လည်းခွက်ထဲရောက်ရောတလားစီဟန်တော်မဆောင်နိုင်ပဲသူ့ခွက်ကိုလှမ်းယူလိုက်ပြီးမောချဖို့လုပ်တယ်ခဏနေဦးမိုးတိန်ကတလားစီလက်ကိုဖြတ်ခနဲလှမ်းဆွဲလိုက်တယ်ပြီးတော့တလားစီမျက်နှာကိုလက်ညှိုးငေါငေါထိုးပြီးမင်းတို့ဟာလေအရက်တော့ရင်အိမ်နေကိုမရှိဘူးဒါကြောင့်မင်းမျက်နှာကြီးဖောရောင်နေတာမိုးတိန်ရဲ့ခန်းခန်းကောက်စကားကြောင့်တလားစီရောင်ပြီးသူ့မျက်နှာသူပြန်ဆန်းနေအရက်တော့တာဂျန်ကဲမန်းဆန်ဆန်တောက်ဆန်းမှာကွာဘာလဲအိမ်နေကိုမရဘူးသူပြောချင်တာကဇတပန်လူကြီးလူကောင်းကိုပြောချင်တာပါဒါပေမဲ့မပြောတဲ့ပြောတဲ့နဲ့ပြောတော့ဂျန်ကဲမန်တော်ပဲဖြစ်သွားတယ်ဒါပေမဲ့ကိစ္စမရှိဘူးမိုးတိန်ဘာကိုဆိုလိုတာအလုံးအားသိကြတယ်လေမိုးတိန်ရက်ခွက်တွေညီမညီကြည့်ပြီးတံမြာသီးတစ်စိတ်ကိုခွက်လေးကွက်တယ်နည်းနည်းစီညှစ်ထည့်လိုက်တယ်။တံမြာသီးညှစ်ပြီးတော့တံမြာကြီးကတ်နေတဲ့သူ့လက်ကိုသူ့ပြန်ဆုပ်လိုက်ပြီးကဲရပြီ။အားလုံးအာရဝန်တာနဲ့က
ခုခွက်ကိုလှမ်းယူလိုက်တယ်။နေယုံခွက်အလုံးပဇနာရောက်တော့မိုးတိမ်ကတားလိုက်ပြန်တယ်။ပြီးတော့မိမ့်မိတ်ကြီးပြုံးပြီးဒီဟာငါ့ရဲ့အောင်ပွဲအကျိုးထိမ့်မယ်ဆိုတော့ငါ့အတွက်ခွက်တိုက်ပြီးတော့ဆူတောင်းပေးုံနေအားလုံးတယောက်မျက်နှာတယောက်ကြည့်တယ်ပြီးတော့ပီပီရောသဘောနဲ့အားလုံးခွက်တွေပြိုင်သူမြောက်ပြီးတေချင်းစိုးကြီးအောင်မြင်ပါစေလို့ပြိုင်သူရေချွတ်ပြီးဖန်ခွက်တိုက်လိုက်ကြတယ်။ပြီးတော့လေးယောက်သားပြိုင်သူမော့ချလိုက်တယ်ဆိုရင်ပဲဟာဟင်အလိုအလုံးစီကအာမေသိတန်တွေထွက်လာတယ်ပြီးတော့တယောက်မျက်နှာတယောက်ပြန်ပြီးတော့ကြောက်ငေးကြည့်နေကြတယ်ပြီးတော့မျက်နှာတွေရှုပ်မဲ့ပြီးထအောင်ကြတယ်ဟင်ရေတွေရေမရေစစ်ဟုတ်ပါတယ်သူတို့တော်လိုက်ရတာကအရမမဟုတ်ပဲမိုးတိမ်ကုတုတို့အိမ်တော်ဘက်ကဆင်းခတ်ထလာတဲ့ရေတွေဒါတောင်မလုံးဝေးလျှော်ထားတဲ့ရေလားမသိဘူးချင်းစုပ်စုပ်ငံပြက်ပြက်နေဒါကြောင့်အလုံးဒေါသတကြီးနဲ့မိုးတိမ်ဘက်ကိုလှည့်ပြီးဟဲ့မိုးတိမ်မင်းဘာလုပ်တာလဲကွာမင်းဘာလုပ်တာလဲမိုးတိမ်ကမတိကြောင်ဆောင်ပြီးခွက်ထဲကိုပလင်းထဲကရေတွေလောင်းထည့်ရင်ကဟမ်ဘာလုပ်လို့လဲကွာဘာလို့ရမှာလဲကွာမင်းငါတို့ကိုရက်ဆိုပြီးတော့ရေတွေတိုက်နေပြီးတော့ပါစီကဒေါသတကြီးရော်တယ်မိုးတိမ်ကတော့အေးအေးဆေးဆေးပဲဟာမင်းတို့ကလည်းရက်ပါကွာခွေးရက်ပါလားကွာရေမရေစစ်ဟောဒီမှာပိုးလောင်လန်းလောင်ပါတယ်ကိုရင်သားကြီးခွက်တဲ့ကပုလို့လန်ကိုကင်ပြီးတော့ပြားတယ်။ဒါကိုတော့မျက်နှာမာလာတဲ့မိုးတိမ်ကဆက်ဖြက်ဖြက်လုပ်ပြီးဟာခင်ဗျားကအမီးပါရသကိုဟာကောင်းတယ်စားစားစားပုလို့လန်သားစားရင်အသားလှတဲ့ဗျာသူစကားကြောင့်ကိုရင်သားကြီးပုလို့လန်ကိုပါဇက်ထဲရောင်ပြီးထဲမိမလို့ဖြစ်ပြီးမှမြေကြီးပေါ်ကိုပြစ်ချလိုက်တယ်ပြီးတော့မိုးတိမ်ကိုလက်ညှိုးငေါတောက်ထိုးပြီးဟဲ့ကောင်မင်းဘာပြောတာလဲကွာတာကြီးနော်တာကြီးတကြီးရဲရှိရဲ့နှစ်ကြီးရှိရင်ဂွီးလုပ်ပြစ်လိုက်မယ်မင်းဒါရေတွေမဟုတ်လို့ဘာတွေလဲကွာဟေးကိုရင်သားကြီးဒေါသကြီးကျိန်းတော့မိုးတိမ်ကဆက်ဖြက်ဖြက်လှုပ်ပြီးဟာကိုရင်သားကြီးကလေရေတွေရက်တွေခွဲနေတာစိတ်ကြောင်ပြစိတ်ကြောင်ကိုစိတ်ကိုနိုင်ရင်ရေတွေရက်တွေမရှိတော့ဘူးအရက်လဲရေလဲရက်ဖြစ်သွားတာပဲရွာချောင်းဆရာတော်ဟောထားရတာပဲကိုစိတ်ကိုနိုင်ရင်ဟေးကောင်အရက်ဝိုင်းတဲ့ကိုဆရာတော်ဆွဲမထည့်နဲ့ပါစီကပါတာကြီးဘက်ကဝင်ရောတယ်ဒါကိုမိုးတိမ်ကကြီးကြဲကြဲနဲ့မထည့်နဲ့ဆိုလည်းမထည့်ပါဘူးဗျာအဲဒါပေမဲ့အခုလောဆယ်တော့ပတ်စံမရှိတော့လို့ဒီရေကိုပဲအရက်မှတ်နဲ့တောက်ထားကြတာပေါ့ဗျာမထူးပါဘူးဗျာကုလူကြီးရဲ့လည်းရေရောတာပဲဟုတ်ဘူးလားမပူပါနဲ့ဗျာမေပြူလေးနဲ့ကြုံညာပြီးပတ်စံရှိတဲ့အခါအရက်အစ်စ်တိုက်ပါမယ်အခုတော့ဒီရေတွေကိုပဲအရက်လိုသဘောပေါက်ပြီးပျော်ပျော်ကြီးတောက်ကြတာပေါ့ရောရောရောခွက်တွေယူကြဆိုပြီးတော့အရက်ခွက်တွေရေထက်တံမြာသီးညစ်ထက်ပြီးလိုက်ပြီးတယ်အလုံးအားတော့မကျေနပ်ပါဘူးဒါပေမဲ့ဘာတက်နိုင်ကြမှာလဲတောက်စီရပတ်စံမှမရှိကြတာဒါကြောင့်တံမြာသီးညစ်ထားတဲ့ရေကိုပဲအရက်မှတ်နဲ့တောက်ရတော့တာပေါ့ကိုရင်သားကြီးဆေးဆူးဆူးနဲ့ရက်ခွက်ကိုခွက်ကနေကောက်မော်ချလိုက်တယ်ဒါကိုမိုးတိမ်ကအိုးအိုးကိုရင်သားကြီးနဲ့အရက်ခွက်ကိုရေလေးပါလေးရောပေါ့ရေမရောရင်သေဆောတဗျာတဲ့ဆိုပြီးရေခွက်ထိုးပြီးတော့ကိုရင်သားကြီးစိတ်တူနဲ့ပဲရေတစ်ခွက်ကိုခွက်ကနေမော်ချလိုက်ပြန်တယ်ပြီးတော့မှမိုးတိမ်ကကျဉ်းတ်သွားသလိုထာမျိုးနဲ့ဒါမှပေါ့ဗျာရသပားမှရင်ရေမင်းမတောက်ရမယ်ဒါမှအသက်ရှင်ရင်တောက်နိုင်မှာစီးဝန်းကောက်မှာဟဲ့ကောင်တလာစီဘာငိုင်းနေရလဲပါစီလှုပ်လေကွာဟေးဟာဆိုပြီးတလာစီနဲ့ပါစီကိုပါလှည့်ပြီးဟေးဟေးဟာနဲ့မြောက်ပေးနေတော့ဟိုနှကောင်ကလည်းမနေနိုင်တော့ဘူးခွက်ကိုယူပြီးခွက်ကနေမောချလိုက်တယ်ဒီလိုမှပေါ့ကွာကဲရော့ထထောက်ကြမိုးတိမ်အာရဝန်သာတန်မျိုးနဲ့ရေတွေထက်ထက်တံမြာသီးထညစ်ပေးတယ်တောင်ရောင်လုံကတော့သူ့ကိုမျက်ထောက်နေကြီးနဲ့ကြည့်လို့ပေါ့ဒါပေမဲ့ဘာမှမတက်နိုင်ကြတော့ဘူးအေးလေပတ်စံမှမရှိကြတာသူတို့ဖြစ်ရစဉ်းစားကြည့်ရင်ကရင်ကြီးပုံမြင်လို့ဖြစ်နေတယ်ကရင်ကြီးပုံမြင်ဆိုတာသိလားမသိရင်ပြောပြခြင်းလို့တခါသာကရင်ကြီးတယောက်ရက်မူးပြီးညမောင်မောင်ပွဲစည်းတစ်ခုကတယောက်တည်းပြန်လာတယ်တနေ့ရောက်တော့မဲမဲပုံကြီးတစ်ခုနင်းမိမိလို့ဖြစ်တော့အဟာဘာလဲဝေးဆိုပြီးခုံကြောလိုက်တယ်ပြီးတော့တပြင်းချပြီဟွန်းတော်သေးတာပေါ့ချေးပုံလားမသိဘူးတနေ့မိတော့မလို့ဆိုပြီးအရှိကိုဆက်လန်းသွားတယ်နှစ်လန်းသုံးလန်းလောက်ဆက်ပြီးလန်းတော့မျက်မှောင်ကျိုးလိုက်တယ်အော်ချေးမဟုတ်ရလားမသိဘူးပြန်ကြည့်ဦးမှာဆိုပြီးဇဝေဇဝါနဲ့အပုံစီကိုပြန်လှည့်သွားတယ်ပြီးတော့ပုံကိုအသေးချငုပ်ကြည့်တယ်အေးချေးလူလူတနခါလူနဲ့ဝေးလို့ရေရွပြီးပုံပေါ်ကဖြုတ်တွေကိုလက်နဲ့ခါရမ်းပြီးမောင်းထုတ်လိုက်တယ်ပြီးတော့နှာခေါင်းတစ်ချွတ်ချုံနဲ့အနက်ခံကြည့်ပြီးအေးလေကွာအနံ့တော့နန်းသလိုမှုေးသလိုပဲဝေးဘာလဲမသိအော်အော်ဆိုပြီးအပုံကိုလက်ညှိုးနဲ့ထိုးကုလော်လိုက်တယ်
ပြီးတော့လက်မနဲ့ပုတ်ချပြီးလိုက်အောင်နဲ့ထောင်ကြည့်တယ်ပြီးတော့မယုံသင်ကားနဲ့အေးချီလူလူတနခါလူလူအော်အော်တေချောင်းဆိုပြီးမတင်ကားတာနဲ့ခုနပုံနဲ့နှိုက်ထားတဲ့လက်ညှိုးကိုရှာနဲ့တုတ်ကြည့်လိုက်တယ်တေချာသွားမှအာရဝန်သားရင်ကောင်းတန်ကြီးနဲ့အေးဘေးချေးမချေးစစ်စစ်ဟာတော်သေးတာပေါ့တနေမင်း6ရက်ပင်နေဦးမယ်ငါညံကောင်းလို့ငါညံကောင်းလို့မနည်းမိတာအော်အော်ဆိုပြီးချီပီနေလက်ကိုခေါင်းမတုတ်ပြီးထွက်သွားတော့တယ်နေမိမှာတော့ကြောက်တယ်ဟွာတွေကြတော့ရှာနဲ့လည်းရက်ခေါင်းမလည်းတုတ်သွားသည်ဒီလိုပါပဲပါစီတို့ဖြစ်ကချီမန်တိတိကြီးနဲ့အဲ့လီရေမန်တိတိကြီးနဲ့ရက်ပါဆိုပြီးဇွတ်မိတ်တောင်းနေရတယ်ဒါပေမဲ့ဘာမှတော့မပြောတာဘူးပါပတ်စံမှမရှိတာရှိတာကိုရှိတယ်လို့ပဲလုံနေရတော့တာတောင်းကြောင့်လုံးလဲဘာစကားမှမပြောပဲမိုးဒိတ်မျက်နှာကိုသာမြတ်တော်နေကြီးနဲ့ကြည့်ပြီးတကွက်ကွက်နဲ့တောက်လာလိုက်တာကြာလာတော့လေရေမှူးမှူးလာတယ်မိုးတိမ်ကတော့ထုံးစံတိုင်းရွှင်လို့မြူလို့မေဖြူနဲ့ညာရင်ဘယ်လိုဖြစ်တယ်ဘယ်ညာဖြစ်တယ်နဲ့ပြောလာတယ်မေဖြူလဲခလီး၆ရောက်မွေသွားတယ်သူလဲပါဇက်ကမြုပ်တွေထွက်မတတ်ပဲပြောတာပြောတာဘယ်မှာလဲတိန်40အပ်သွားတယ်တစ္ဆက်80လဲထောင်းဦးမယ်ဆိုပဲအေးလေအလကားပြောရတာပါဒီလိုနဲ့ရှိတယ်ဗျနဲ့ကုံသွားရောမိုးတိမ်ကပလင်းမိဖို့တွေလက်ကဆွေးရင်ကဲဒီနေ့တော့ဒီများနယ်ပဲတော်တော့ပြီငါလဲချစ်သေးလေးမေဖြူစီကိုတွားရအောင်မယ်ဆိုပြီးတော့ထားထွက်မလို့လှုပ်တော့မှာပဲနေ ਉ ပါစီကမျက်နှာညီနဲ့လှန်တာတယ်သူကောင်းကလဲဘေးဆိုင်ညာဆိုင်နဲ့ကြည်ရတာရေတောက်ပြီးရေချင်းကိုက်နေပုံရတယ်နေ ਉ မင်းဒီတိုင်းသွားလို့ဖြစ်ဘူးပါစီရဲ့စကားကြောင့်မိုးတိမ်ထိုင်ရမလို့ထိုင်ရမလို့ဖြစ်သွားတယ်ပါစီကိုမျက်မှောင်ကြုံကြည့်ပြီးဘာဖြစ်လို့လဲကွာမင်းဒီတိုင်းပလင်းတွေဆွဲသွားရင်မင်းကြံကိုမေဖြူရိပ်မိသွားလိမ့်မယ်အားလုံးခေါင်းညိတ်ထောက်ခံတယ်မိုးတိန်မျက်မှောင်ကြုံပြီးစဉ်းစားတယ်ဟုတ်တယ်ဒီတိုင်းသူပလင်းကြီးဆွဲသွားရင်ပလင်းတွေမိဖုတ်ထားတာမေဖြူရိပ်မိသွားနိုင်တယ်ဒါဆိုမင်းရဲ့ပလင်းတွေကိုတယောက်ယောက်ကအရင်ယူသွားပြီးမေဖြူလာတဲ့လမ်းမှာတွားထားတင်တယ်ပြီးတော့မှမင်းလိုက်သွားပြီးမေဖြူရှိမှမင်းထားခဲ့တဲ့ပလင်းမဟုတ်တယ်လို့ ਨੇ ကုကောင်းကိုရိုက်မှာဟိုကယုံမှာပေါ့ကွာအလုံးခေါင်းကြီးကြပြန်တယ်ဟုတ်တယ်ပါစီပြောတာယုံကြည်ရှိတယ်ကိုပလင်းကိုဆွဲသွားပြီးကုကောင်းကိုပြန်ရရင်ဟိုကဘယ်ယုံကျင်မှာလဲတယောက်ယောက်ကထားခဲ့တဲ့ပလင်းလိုဘာလို့လို့မှယုံမှာပေါ့ခဲဒါဆိုရင်ဘယ်လိုလုပ်ရမလဲမိုးတိန်ရဲ့မိကိုပါစီကခေါင်းဝမော်ပြီးငါသွားထားပြီးမယ်လေမိုးတိန်ကမယုံလို့ယုံလို့မျက်မှောင်ကြုံကြည့်တယ်ဘာလဲမင်းမယုံလို့လားမြုံလဲပြီးတာပဲမင်းမသားမင်းဆက်လို့ပါစီရဲ့စကားကြောင့်မိုးတိန်ပြပြသလဲဖြစ်သွားပြီမြုံလို့မဟုတ်ပါဘူးကွာငါမင်းမူးများမူးနေလားလို့ဘာကွာရေတောက်ပြီးတော့ငါမူးရမှာလားကွာမင်းစကားကိုစဉ်းစဉ်ပြောမင်းတိုက်တဲ့ရေလဲတောက်ရသေးတယ်ဟုတ်တာမိုးတိန်ဟာတကယ်ချင်းတွေကစေတနာနဲ့ကူညီတဲ့ဟာကိုမင်းစေတနာကိုမစော်ကားပါနဲ့ကိုရင်တာကြီးကပါဝင်ပြောတော့မိုးတိန်သွားဖျက်ပြီမဟုတ်ပါဘူးဗျာစေတနာကိုမစော်ကားပါဘူးကျုပ်တကယ်ချင်းတွေကိုကျုပ်ယုံမိသားပါခဲခဲခဲယူသွားယူသွားအဲဒါပေမဲ့ဘယ်နှထားမယ်ဆိုတော့လဲပြောသွားအောင်လေပါစီတစ်ချက်တွေသွားပြီးစဉ်းစားနေလိုက်တယ်ဘယ်မှာထားပြီးလို့ထားပြရမှာမသိမေဖြူတို့အိမ်နာတော့ထားလို့လည်းဖြစ်ဘူးလေတော်ကြမအဲသိပြီသိပြီဟိုကွာမေဖြူတို့ရေခက်စင်ရင်နားရတဲ့လမှုပင်ကြီးယောက်ကအမြင့်ဆုံးမှာထားခဲ့မယ်ဟေးကောင်းတယ်အဲ့ဒါမှမေဖြူတို့အမြဲနားနေကြဟိုလျှောင်းကြည့်ဘက်မှာထားနေတော့အဲ့ဒီဘက်မှာပလင်းဟောင်းတွေကများတယ်မသိပါရဲကွာတပင်ရဲ့မြောက်ဘက်ခြမ်းမှာထားခဲ့မယ်အေးမင်းကြံကောင်းတယ်ပါစီပလင်းမိဖို့သုံးလုံးဆွဲပြီးခတ်တုတ်တုတ်ထွက်သွားတယ်မိုးတိန်ကတော့ပီတိတွေစားပြီးရေတွေမူလို့မိုးတိန်ရဲ့ခြေလမ်းတွေမြေကြီးနဲ့ထိတဲ့လူကိုမထင်ရဘူးရဲ့ဒိန်တွေပေါ်လန်းတလားရတဲ့အတိုင်းမြောက်ကြမြောက်ကြနဲ့မေဖြူလေးနဲ့တွေ့ရင်ဘဲကစာပြောရမလဲဆိုတာကိုစဉ်းစားလာတယ်မေဖြူဟော်ဒီပူပူရွရွာဝိနည်းရရှင်သန်နေတဲ့တတလောကကြီးမှာဟိုးဒါငိတ်သေးကစကလုံးတွေဒါဖြစ်ရင်တသက်မှာတယောက်မှာတစ်ချစ်ရှိခဲ့ကြတာမို့မေဖြူလေးကိုကိုချစ်ခွင့်ပေးပါ။အိုဒါလည်းမနှိပ်ပါဘူး။စာသားတွေကထောက်တောက်နဲ့ဒါဆိုဟိုကြာပါတယ်ဒီမဲ့မေဖြူနေငါ့ကိုချစ်လားမချစ်ဘူးလား။မချစ်ဘူးဆိုရင်ခွန်းဒါပဲ။မချစ်ဘူးတစ်ခါပြောတိုင်းတစ်ခါခွန်းမယ်။သုံးခါခွန်းရင်နေနိုင်ရူးလား။မိုးရိမ်ရဲ့တတိမိုးတိမ်ရဲ့ချစ်ကိုယုံပြီးတင်းတင်းရဲ့အသားတော်နာမခံပါနဲ့ချစ်စို့ချစ်ပါမယ်တော့ဆိုပြီးတော့ဖြစ်သွားရမယ်ကိုမိုးတိမ်ကြီး
ပြုံးပြပြနဲ့ဘယ်တော့မှတွေးကောင်းနေတော့ခေါ်တန်ကြလို့လှည့်ကြည့်လိုက်တော့သူ့ကိုသွားကိုမြင်အောင်ဖျက်ပြနေတော့ကလရင်ကလရင်ကိုမြင်တော့မိုးတိမ်တော့သာထောင်းနေထွက်သွားတယ်ဟုတ်တယ်လေဒီချိန်ကမင်္ဂလာယူရမယ့်ချိန်ကိုကြီးစားလူပတ်နဲ့ဘယ်သူတွေ့ကျင်ပါလဲမင်းခွက်ကြီးကိုခဏဟိုဘက်လှည့်လိုက်ပါမင်းမလှည့်ငါလှည့်ပေးရမလားမိုးတိမ်ရဲ့ဒေါသကြီးစကားကိုကလရင်ကသွားဖျက်ပြက်ကမိုးတိမ်ကလည်းဗျာဒေါသကြီးပဲကျွန်တော်ကကမိုးတိမ်ကိုခင်လို့နှုတ်ဆက်တာပါဗျာဟေးကောင်ခင်နာရီမခင်နာရီလာလို့မနေနဲ့မင်းတို့တဝေထိုးဇောက်ထိုးထားသလိုယုံမြူနဲ့ကောင်ကိုလည်းငါမခင်ချင်ဘူးငါဒေါသမထွက်ခင်ကိုလန်းကိုသွားနဲ့ကလဒိန်ကသွားဖြက်လင်းနဲ့ပဲမိုးတိမ်ကိုမခုံးမခန့်ကြည့်ပြီးသွားဆိုသွားနေပါမယ်ဗျခုနကတော့မေဖြူကိုလုံမှုပင်အောင်မှတွေးလိုက်သေးတယ်ဘသူကိုစောင့်နေတာရဲ့တော့မပြောတတ်ပါဘူးဗျာဖိုင်းလို့ငိုင်းလို့မေဖြူတန်ကြတော့မိုးတိမ်ပို့ပြီးတော့ဒေါသထွက်သွားတယ်ဒါကြောင့်လုံးကြီးကိုခမင်းမြင်ဆွဲတင်လိုက်ပြီးဟေးကောင်မင်းပုတ်ပွားနေပါစက်ကြီးနဲ့မေဖြူကြောင့်ဘာမှမပြောနဲ့မေဖြူလေသနာကုန်ပဲမေဖြူနဲ့မင်းဘာမှမဆိုင်ဘူးမှာလားအေးတကယ်လို့ဆိုင်ဖို့ကြိုးစားမယ်ဆိုရင်လေမိုးတင်ရဲ့လက်တီဘလောက်ပြင်းနေဆိုတာမင်းသိသွားလိမ့်မယ်အဲဒီစကားမင်းကောင်းနဲ့မှမြင်မြန်မှတ်ထားလိုက်ပါမိုးတင်ရဲ့စကားကိုကလဒိန်ကပကုန်းနှစ်ပတ်တွန်ပြီးမဆိုင်ပါဘူးဗျာမဆိုင်ပါဘူးဆိုင်ဖို့လည်းမကြိုးစားပါဘူးဟဲ့ဒါပေမဲ့သူ့ဘာသာသူဆိုင်လာရင်တော့မပြောတတ်ဘူးပေါ့ဗျာဟဲ့ကဲကျွန်တော်သွားမယ်ကိုမိုးတိန်ကြီးစင်ပြေပါစေဆူတောင်းလိုက်ပါတယ်ကလဒိန်ရဲ့မခုံးမကန့်စကားကြောင့်မိုးတိန်တောက်ပြင်းပြင်းခတ်တယ်သူမျက်နှာကလည်းကျဉ်တ်ပုံမရဘူးမဲညိုလို့မကြည်တာကပြောစရာမရှိဘူးလေရီစာလူဘက်ဘယ်ရီစာလူဘက်ကကြည်တာလိုက်လို့ကလဒိန်ရဲ့နောက်ကျုပ်ကိုကြည့်ပြီးမိုးတိန်အန်ကိုကြိတ်ပြီးအတန်တူတူနဲ့နင်းနေအောင်မို့ကလဒိန်ရဲ့ငါနဲ့မေဖြူညားပြီးမှပုံနေတဲ့ရက်ခမကြီးမင်းကိုပေးပြေအောင်ပဲဟူရေရွတ်ပြီးခြေလန်းကြက်ကြီးနဲ့ရွာမြောက်ဖျားကိုခတ်တော်တော်လှမ်းသွားလေတော့တယ်လမှုပင်ကြီးအောင်ရေခတ်နားနေတဲ့မေဖြူကိုမြင်တော့မိုးတိမ်ထိတ်ခနဲဝမ်းသာသွားတယ်ဒီနေ့မှခံကောင်းကျင်တော့မေဖြူတယောက်ထဲအဖို့ကွဲလို့မိုးတိမ်ဝမ်းသာအားရပါပဲခွေးတခုခြေလန်းမျိုးနဲ့မေဖြူနာကိုအသားလေးကတ်သွားတယ်မေဖြူကတော့သူ့ကိုမမြင်ပါဘူးသူကမြာပူလွန်းလို့ထင်းနေသမိန်အောက်နားစာလေးကိုပါလက်ဖျားလေးနဲ့ကင်ပြီးလေရအောင်အသာရက်ခတ်နေတယ်။ပါမို့မှလည်းချွေးတွေဆို့လို့မေပြူရဲ့ကပိုကယူပုံစံလေးကိုကြည့်ပြီးမိုးတိမ်ပိုအသေးရသွားတယ်။ဒါကြောင့်အနာကက်ပြီးခေါ်လိုက်တယ်။မေပြူဟဲ့ဘလို့တို့ကလုကလုမိုးတိမ်ကိုရုတ်တရက်မြင်လိုက်ရတော့မေပြူလန့်ပြီးတော့ထခုံတယ်။ပြီးတော့မိုးတိမ်ကိုစစ်စစ်ကြည့်ပြီးပြရဝါစာချစ်ဖွယ်သောစကားကိုစဆိုတယ်။တေနာလူကိုလန့်သွားတာပဲ။တကယ်တည်းလုံးလိုက်မှဖြစ်။အဘညာရဲ့နှသောကြီးတိုင်းအမြင့်ဆုံးမြင်တိုင်းခေါင်းကြီးတို့ပြီးဂျိုသွေးကျင်တာပါ။ဟာမဟုတ်ကြပါဘူးဟာ။ငါနင်းများငါ့ကိုမြင်ရင်ဝမ်းသာသွားမလားလို့ပါဟာ။အောင်မဲနင်းကိုမြင်လို့ငါဝမ်းသာရအောင်နင်းကဘဘူအောင်မလို့လားလူကြီးရဲ့။မေဖြူကတခုံးမခံရံပြန်တွေ့တယ်။ဒါကိုမိုးတိန်ကကြည်နူးပြီးဟာငါဘဘူအောင်တော့မဟုတ်ဘူးရေ။တို့ပေမဲ့နင်းကိုတော့ဘဘူအောင်လို့မနိုင်တာပါ။မိုးတိမ်ရဲ့စကားကြောင့်မေးပြူမျက်လုံးကြီးပြူးသွားပြီ။ဘာဘဘူအောင်လို့မနိုင်တာလဲ။လူကြီးနော်။ရွှေရွှေတော့လုံးဝမကြမ်းနဲ့ဟောဒီမှာပလင်းတွေတွေ့လား။ကောက်ထူးလိုက်ရနှိပ်ပေဖြစ်နေမယ်။မေးပြူညွန်ပြရအောင်ကြည့်လိုက်တော့ပါစီချထားတဲ့ပလင်းသုံးလုံး။နှိပ်ပါဟပလင်းတွေမြင်တော့မိုးတိမ်ပိုလို့ဝမ်းသာသွားတယ်။ဒါကြောင့်မျက်နှာကြီးအောက်ချပြီးမေးပြူရနေမရိုက်ရမယ်ဆိုလဲရိုက်ပေါ်ဟာနေမသာရိုက်မယ်ဆိုရင်ငါကောင်းကြည်ချင်းကြည်သွားပါစေငါပြုံးပြက်မှာမဟုတ်ပါဘူးငါနင်းကိုဆက်ချင်နေရုံမှာပါအဲလိုပြောပြီးမေဖြူရှေ့မှာ slow motion ပုံစံနဲ့ဟန်ပါပါဒူးထောက်ထိုင်စားလိုက်တယ်မိုးတိမ်ရဲ့စကားလဲကြားရောမေဖြူစက်ခနေဖြစ်သွားတယ်နောက်လုံကြီးကိုဒူးနာကဆွဲမလိုက်ပြီးဘာပြောတယ်နင်းကငါ့ကိုချစ်တယ်ဟုတ်လားဇီးရိုးနဲ့ရောင်းမမအမနာဝင်းဝေးကျင်နေတာပေါ့လေဟုတ်လားနေငါ့ကိုချစ်တယ်ပြောအောင်နင်းနဲ့ငါကတန်လို့လားမသာရဲ့မေဖြူရဲ့စကားကြောင့်မိုးတိမ်ဆက်ခနေဖြစ်သွားတယ်နင်းအဲ့လိုမပြောပါနဲ့မေဖြူရဲ့ငါနင်းကိုတကယ်ချစ်တာပါဟဲ့လူကြီးပြောလေကဲလေပါလားအခုပလင်းနဲ့တကယ်တွေ့လိုက်ရလေချောင်းမှာရင်ကောင်းလဲကြာသွားတော့မယ်မေဖြူရဲ့စကားကိုမိုးတိမ်ကမျက်နှာငယ်ကလေးနဲ့နင်းစိတ်ဆိုးလို့လားမေဖြူစိုးတယ်စိုးတယ်မေဖြူတစ်ဖက်ကိုလှည့်သွားတယ်မိုးတိမ်လည်းအကွက်ဝင်ပြီးမိုးပါစီချထားတဲ့ပလင်းကိုပြေးကောက်လိုက်တယ်ပြီးတော့မေဖြူလက်ထဲကိုပလင်းကိုထိုးတဲ့ပေးပြီးရော့ဒီမှာပလင်းနင်းစိတ်ဆိုရင်ငါကောင်းကိုရိုက်ပြမေဖြူပလင်းကိုကြည့်ပြီးမျက်လုံးပြူသွားတယ်
ငိုတိန်ကတော့ကြံနေမှုအကောင်းကိုမော်ပြီးရိုက်လေရိုက်မေပြူမရိုက်မယ်ဆိုရင်လေကိုကိုတိန်ခံဖို့အသင့်ပါပဲငိုတိန်ကပလင်းမိဖုတ်ကြီးမှန်သေးလို့ပလီပလာစတော့တယ်မေပြူကတော့ငိုတိန်ကိုတလဲပလင်းကိုတလဲကြည့်ပြီးကြောင်နေတယ်ရိုက်ပါမေပြူမေပြူကမရိုက်ရင်မေပြူကိုစိတ်ဆိုးအောင်လုပ်မိတယ်ကိုကိုခွင်းလွန်နိုင်မှာမဟုတ်ဘူးရိုက်ပါမေပြူရဲ့ရိုက်ပါငယ်ရိပ်ပါလေချောင်းနဲ့သာမကအသေးသေးဆိုင်အောင်ရိုက်ပြစ်လိုက်ပါမေဗျူမိုးတိန်နဲ့ပလင်းကိုကြည့်ပြီးဘာလို့လို့လို့ရမှမသိဖြစ်နေတယ်။ပလင်းယူပြီးရိုက်လိုက်လို့မိုးတိန်ခေါင်းခွဲသွားမှာကိုလည်းကြောက်နေပုံရတယ်။ဒါကြောင့်ကြံမရဖြစ်ပြီးမိုးတိန်လက်ထဲပလင်းကိုပြန်ထိုးထည့်ပေးလိုက်တယ်။နောက်အနောက်ဘက်နှစ်လမ်းလောက်ဆုတ်သွားတယ်။ဒါကိုအကြံသမားမိုးတိန်ကပလင်းကြီးကိုကင်ကအရှိနှစ်လမ်းလောက်ကိုဒူးထောက်တိုးပြီးရိုက်ပါမေဗျူ။မေဗျူမရရင်မေဗျူကိုစိတ်ဆိုးအောင်လုပ်မိတဲ့အတွက်ကိုယ့်ကိုပြန်ဆုံးမမိလိမ့်မယ်ဆိုပြီးဒူးကြီးထောက်အန်ကြီးကျိတ်ပြီးသူ့ရင်ဘက်ကိုသူပုတ်ခနဲ့ပုတ်ပြလိုက်တယ်။မေဗျူလက်နှစ်ဖက်ကိုအနောက်ဘက်လှမ်းဖွဲ့ရင်ကောင်းခါတယ်။မေဗျူမရိုက်ဘူးလား။ဟွန်းဟွန်းမေဗျူခေါင်းကိုခတ်တွတ်ခါတယ်။ဒါကိုမိုးတိန်ကတဆင့်တက်ပြီးကဲဒီလောက်ရှိမှမေဗျူမမရရင်ကိုယ့်ကိုပြန်ဆုံးမမယ်ကွာ။ဟော်ဒီမေဗျူကိုစိတ်ဆိုးအောင်လုပ်မိတဲ့အတွက်ကဲဟာဆိုပြီးပလင်းကိုကင်မြောက်ပြီးကိုကောင်းကိုကိုပြန်ရိုက်ချလိုက်တယ်။ဒေါင်းဟိုက်ကွဲပါ။အာမေရိတန်နဲ့တူမိုးတိန်အန်ကြီးကျိတ်ပြီးမျက်လုံးသုံးလေးဘက်လဲသွားတယ်။ပလင်းနဲ့ထိတဲ့ဂျိုးဆောင်ချက်ချင်းဖူးကြီးတစ်ဖူးထွက်လာတယ်။ပလင်းကတော့မကွဲဘူး။မိုးတိန်မျက်လုံးကြီးပြူအန်ကြီးကျိတ်ပလင်းကိုပြန်ကြည့်တယ်။ပလင်းကရှာရတော့မထင်ဘူး။ဒါကြောင့်အသေးစားကြံစီထားရတော့မကွဲရကောင်းလားဆိုပြီးဒေါသထရနဲ့ကောင်းကိုနောက်တစ်ချက်ထရိုက်ဖို့ရွယ်လိုက်တယ်ပြီးတော့အန်ကြီးကျိပြီးကဲဒီလောက်တော့မာတဲ့ပလင်းကဲကွာတောင်းပလင်းနဲ့ခေါင်းတီးတန်ဟာရွာဦးကျောင်းကခေါင်းလောင်းတန်လောက်ကျဲသွားတယ်မိုးတိန်မျက်လုံးပယ်သွားတယ်ပလင်းကမကွယ်ဘူးမိုးတိန်မျက်လုံးကြီးပယ်မျက်မှောင်ကြီးကျုပ်အန်ကြီးကျိပြီးခြေနှလမ်းလောက်နောက်ကိုဆိုင်သွားတယ်သူမျက်လုံးထဲမှာမေဗျူနှစ်ထက်လမုပင်နှစ်ထက်အာလုံးနှစ်ထက်ဖြစ်ကုန်တယ်ပြီးတော့လမှုပင်ရဲ့အမြင့်ဆုံး ग्वा ကြားတဲ့ကိုဟုံးဆိုလဲစားသွားတယ်။ကောင်းမှလည်းအဖူနှဖူနဲ့သူကများဘလောက်မူးသွားတယ်မသိဘူး။တရီတွဲနှက်တွေရွှဲလို့လာကြပါအောင်ရှင်လာကြပါအောင်ဒီမှာကိုမိုးတွင်ကြီးဝယ်ယူပြန်လို့ဆိုတဲ့မေဗျူရဲ့အော်ဒံကိုကြားရတယ်။နောက်ခြေတံတစ်ခုပြီးတော့တူတူလေးစကားတံကစိတ်ပါကွာစိတ်ပါကိုစိတ်ကိုနိုင်ရင်ပလင်းကောင်းနဲ့ရိုက်ရင်လည်းပလင်းကွဲပါလေ။ပလင်းမိဖို့မှမဟုတ်ပါဘူး။ကိုတို့ကြီးလေဒီလိုပါပဲတဲ့ပါစီရဲ့အတန်ပါစီသူ့ကိုရေတွေတိုက်လို့မကြည့်ပဲတမင်ကြံစီပြီးပလင်းမိဖုတ်စာပလင်းကောင်းတွေထားသွားတာဒါကိုသိတော့မိုးတိန်ထောင်းနေဒေါသထွက်သွားတယ်ဒါပေမဲ့သူခင်များဘာမှမလုပ်နိုင်တော့ဘူးလေထားနိုင်ထိုးနိုင်ဝန်ပြောနေအန်အောင်ကောင်းကောင်းစိတ်နိုင်တော့တာမှမဟုတ်တာမျိုးလုံးကြီးပဲသွားကြည့်ဖြဲပြီးကြီးကြီးကြောင်ကြီးလိုက်ကြည့်နေတာဘလို့လူမျိုးဘလို့သူတွေဘလို့ဒေသတွေမှာမှဲ့တတ်တဲ့နာမည်ရတော့မသိဘူးတွေ့ဘူးသလောက်ပြောပြပါဆိုရင်တော့ပါစီဆိုတဲ့နာမည်ပိုင်ရှင်တွေကလူလေတွေကြီးရဲ့ဘွဲစားပါစီဖဲသမားပါစီနှဲသမားပါစီရုပ်စွာဆုံးဝဲစားပါစီတီပါစီဆိုလူလေတွေကြီးရဲ့အဲ့ဒီကမှလမူရန်ရွာကပါစီအကြောင်းပြောပြမယ်နာမည်ရင်းကပါစီတို့ပဲသူကိုဝါတာပါစီဖစ်ပါစီလို့ခေါ်ကြတယ်ဝါတာပါစီဖစ်ပါစီဆိုလို့ရေလိုက်ငါးလိုက်လှုပ်တတ်တဲ့ပါစီလို့ထင်ကြမယ်ရေလိုက်ငါးလိုက်လှုပ်တတ်တာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒါကြောင့်ဒီနာမည်ခေါ်တာတော့မဟုတ်ဘူးသူကိုဝါတာပါစီဖစ်ပါစီလို့ခေါ်တာအကြောင်းရှိတယ်ဒီနာမည်တွင်ပုံကလည်းထူးဆန်းတယ်ဒီနာမည်တွင်ပုံကိုပြောရရင်နွားနို့ရောင်းရံကအစရမှာပဲဟုတ်တယ်ပါစီနွားနို့ရောင်းနေပါစီကနွားနို့ရောင်းနေဆိုလို့သူ့ကိုကလားလူမျိုးလို့ထင်ကြအောင်မယ်မဟုတ်ပါဘူးသူကမြန်မာမမြန်မာဆစ်ဆစ်ပြအဲဒါပေမဲ့သူနွားနို့ရောင်းတဲ့ရာသီမှာဘယ်နွားနို့ကလားမှလမူတန်းရွာနာလာလို့မရဘူးဝါတာပါစီဖစ်ပါစီကိုရှင်မတိုးနိုင်လို့ဒါဆိုပြောစရာရှိလာလိမ့်မယ်ပါစီရဲ့နွားနို့ကသူများနွားနို့တွေထက်ပိုစစ်လို့ပိုကောင်းလို့လားမဟုတ်ပါဘူးဗျသူလိုကိုလိုပါပဲရေမရောဘူးလားဆိုတော့ရောတာပဲဒါဖြစ်ဘာကြောင့်သူ့နွားနို့ကိုမှလမူရန်တရွာလုံးကခုံခုံမင်မင်တောက်နေရသလဲလို့
မေးကြလိမ့်မယ်ဟုတ်ကဲ့ပါစီရဲ့ဈေးရောင်းကျွမ်းကျင်မှုကြောင့်ပဲလို့ပြောရပါလိမ့်မယ်အံ့ဩသွားသလားမန်းဟောပါနဲ့ဗျာပါစီဆိုတာဈေးရောင်းတဲ့နေရာမှာတော့လူလဲဈာလို့ပြောရမယ်ကလင်ကကျစ်နီလေးတွေပါတယ်ဒါပေမဲ့သူလိမ်မုံပီးရီလို့တရွာလုံးကမရိပ်မိကြဘူးပါစီရဲ့နွားနို့ရောမုံကဒီလိုပါမနက်စောကြီးဆိုပါစီကလမူတန်းရွာရဲ့တဖက်ကံညောင်မင်းစိတ်ရွာကိုသွားပြီးနွားနို့ဘုံကြီးတဘုံသွားယူလာတယ်။လမူတန်းရွာကိုရောက်တာနဲ့ပထမအဦးဆုံးသူနဲ့ဆွေမျိုးနီးစပ်တော်တဲ့ကြီးမေမဆွေနယ်တို့အိမ်ကိုအရင်ဆုံးဝင်နေ။ကြီးရွှေနယ်ဆိုတာကလည်းမွေးကလေးကနှုံးပြက်ခဲ့ဘူးလို့ပြောရအောင်နွားနို့ crazy ပါစီကြီးရွှေနယ်တို့အိမ်ရောက်တဲ့ဆိုရင်ပဲနွားနို့90သားခွက်တစ်ခွက်ခတ်ပေးလိုက်ပြီးအလာပါတလာပါကစတော်တာပါပဲကြီးမေတည်တယ်ဟိုကြီးမေကိုကို့ကျေးဇူးရှင်ကြီးပင်မို့နွားနို့စစ်တိုက်ချင်တာနဲ့နွားနို့ကိုရေမျောပဲအပင်ပန်းခံတဲလာတာနွားနို့ကိုရေမျောရင်ကျွန်တော်ရှုံးတော့မှာပေါ့မဟုတ်ဘူးလားဒါပေမဲ့ကြီးမေကိုနွားနို့စစ်တိုက်ချင်တာနဲ့ပဲရေမျောခဲ့ဘူးဇန်တဲ့လူတွေဆိုဒီလိုနွားနို့စေပဲရမလဲဒီမှာကြည့်စမ်းကြီးမေနွားနို့90သားယူပြီးပြီဟုတ်ဟောဒီမှာကြည့်ဇန်တဲ့ထဲရေ90သားရောထည့်လိုက်ပြီဗျာကဲရှင်းတယ်ဟုတ်ပါစီတို့ကမလို့ရင်ရှင်းလို့ရင်ပေါ်တင်ရေရောတယ်ဗျာဆိုပြီးရေ90သားတစ်ခွက်နွားနို့ဘုံနဲ့သူကြီးမေမရွှေနယ်ရှေ့မှာရင်ရေရောထည့်လိုက်တယ်ကြီးရွှေနယ်ကတော့နွားနို့ဘုံနဲ့ရောထည့်လိုက်တဲ့ရေတွေကိုကြည့်ပြီးပါစီပေါ်မြစ်တာစိတ်ဆန်းရေတွေပေါက်ဖွားလို့ဟုတ်တယ်လေတရွာလုံးမှာနွားနို့စေတောက်ရတဲ့လူဆိုလို့သူတယောက်တည်းရှိရထင်တာကိုဒါကြောင့်ပါစီကိုမောင်မင်းကြီးသားလေးကြံပါပါစေချမ်းသာပါစေပေါ့မြေတာတွေပို့လို့ပါစီကတော့အေးဆေးဗျကြီးရွှေနယ်တို့အိမ်ပြီးတာနဲ့ရွာလူကြီးဥစိန်ဝင်းအိမ်တန်းဝင်တာရွာလူကြီးဥစိန်ဝင်းအိမ်ရောက်ရင်လေအဲ့ဒီလိုပဲလေးလေးစိန်လေးလေးစိန်ကိုနွားနို့စစ်တက်ခြင်းလို့ရေမျောပဲယူလာတာဗျဒီမှာကြည့်စမ်းဟောဒီလိုညောင်စေးကျနေတဲ့နွားနို့မျိုးဘယ်နှသူမျိုးမှရမယ်မဟုတ်ဘူးဗျလေးလေးစိန်ရွာအုပ်ချုပ်ပုံကိုလေးစားလွန်းလို့နွားနို့ကိုရေမျောပဲအစ်စ်တိုက်ချင်တာလေးလေးစိန်တို့ကစမ်းပါဖို့လိုတယ်မဟုတ်လားဟောဒီမှာကြည်စမ်းလေးလေးစိန်စိတ်သားယူပြီးတာနဲ့ဟောဒီမှာရွာလူကြီးလေးလေးစိန်ရှိမှာပဲရေစိတ်သားဟောဒီလိုရောတယ်ဗျမြင်နေဟုတ်ပါစီတို့ကရေရောတာတော့ခိုးကြောင်ခိုးရမရောဘူးဗျနော်ရွာလူကြီးရှိမှာရဲရဲရောတယ်ဗျမန်တော့ဘယ်နာသူမှနှုတ်ထွက်တာရေမဟုတ်ဘူးနွားသူပါဆိုမှအထီးကြီးကိုသူ့ပြင်မဲ့ပါစီကအပြောကောင်းအဆိုကောင်းဆိုတော့ရွာလူကြီးဦးစိန်ဝင်ကလည်းဘာပြောမှလဲမောင်ပါစီလေးငါကိုလေးစားအားကိုးရှာတာပေါ့နှသူစီကတော့မရှိရှိတာညှိယူလာတယ်ဆိုပြီးပီတိတွေဖြစ်ကြရောလူတွေကလည်းခက်သားလားသူကခမည်းကိုတော့မလိမ်ဘူးဇာနဲ့လူတွေပဲကျွန်တော်လိမ်မယ်ဆိုတိတိကြီးနဲ့ကိုယ်လိမ်မခံရရင်ပြီးရောဆိုပြီးငြိမ်းနေတတ်ကြတာကိုပါစီကတော့ထုံးစံတိုင်းပဲကော့တော့ကော့တော့နဲ့မလာမြို့ရင်ကိုသွားတယ်မလာမြင်ယူတဲ့နွားနို90သားချိန်ပြီတယ်ပြီးရင်တော်ကီကစတော်တာပဲဒီမှာကြည့်စမ်းမလာမြင်ပြောလို့ပြောတာမဟုတ်ဘူးနွားနို6ဆိုတာဒီတရွာလုံးမလာမြင်တို့တိန်နေတော့ဖူးတာမလာမြင်တို့ကျုပ်တို့ဆိုတာကရက်ဆွေရဲမျိုးအစ်ကြီးတွေမဟုတ်လားဒါကြောင့်မလာမြင်ကိုနွားနို6မှာအစ်စ်တိုက်ခြင်းလို့ညှစ်ပြီးတာနဲ့တခါတည်းတန်းပြေးလာတာဇာနဲ့လူတွေဆိုဒီလိုပဲရမှာရောဟာပါစီကငတုံးမှမဟုတ်ပဲဒီမှာကြည့်စမ်းမလာမြေကနွားနို့တပိတ်သာယူပြီးရင်ပါစီဟော်ဒီလိုရေတပိတ်သာယောပြီးတခြားရင်တွေကိုလိုက်ရောက်မယ်ဗျာဆိုပြီးနွားနို့ကိုရေတပိတ်သာယောပြီးမတင်အိမ်ဥမောင်ကိုအိမ်ဖေးတန်းလပိတ်ဆိုင်ဥဟာမူအိမ်တလားစီကြကလာအိမ်စသဖြင့်တရွာလုံးလှည့်ပြီးနွားနို့တစ်ခွက်ရောင်းလိုက်ရေတစ်ခွက်ယောလိုက်လှုပ်သွားလိုက်တာဘလို့မှရောင်းမကုန်တဲ့ဆုံးသူ့အိမ်မှာပဲပါစီနွားနို့စစ်စစ်ဆိုင်ဆိုပြီးနွားနို့ဆိုင်ပြန်ဖွင့်ထားသဗျာမချာနွားနို့ကိုရေဘလောက်ရောရောအယောင်ကြမသွားတာကိုသိစေခြင်းသူဆိုင်မှာလည်းဒီလိုပဲနွားနို့ပြိတ္တတွေကိုဗာပြောတယ်မှတ်တော့ပါစီတို့ကမနောက်တတ်ဘူးနွားနို့ရေရောရင်ရောတယ်မရောရင်မရောဘူးအရှင်းပြောတာဗျမလိမ်ဘူးဗျအိမ်တွေလိုက်ပို့တဲ့နွားနို့ဆိုရင်ပါစီတို့ရေရောပြီသူပြင်မဲ့ကိုဆိုင်မှာရောင်းတဲ့ပင်ရင်နွားနို့ကြတော့ရေရောလို့ဖြစ်မလားအစ်စ်ရောင်းတာပါဒီမှာလာတော့တာကမှအမာခံပြိတ္တတွေဟာဟာဟာဒီလူတွေကိုနွားနို့ရေရောပြီးကြောင်းရင်ပါစီဘာဖြစ်သွားမလဲနွားပေါ့ဗျာနွားပေါ့နွားကမှနုမထက်တဲ့နွားဖြစ်သွားမှာပေါ့မဟုတ်ဘူးလားနုထွက်ရင်သူ့ဘာသာသူပြန်ညှစ်ရောင်းမလာတော့မပြောတတ်ဘူးအပြောကတော့တဲကောင်းပါစီကအဲ့ဒီလိုလူမျိုးရင်
ကဲဒါဆိုပါစီနွားတို့အိမ်ထဲဝင်ပြီးရေရောတာဘယ်သူမှမသိဘူးလားလို့မေးစရာရှိတယ်။မိတာပါမိတာမှအပီပင်ကိုမိတာမိတဲ့သူကတခြားသူမဟုတ်ဘူး။သူပထမဦးဆုံးနွားတို့ပို့ရတဲ့ကြီးမေမရွှေနွယ်မိဘုံကဒီလိုပါတမနဲ့ခက်စောစောမှပဲပါစီနွားတို့ဘုံလေးထမ်းပြီးကြီးမေမရွှေနွယ်တို့အိမ်မောကြီးပန်းကြီးရောက်လာတယ်။ပြီးတော့ကြီးမေမရွှေနွယ်ကိုနွားတို့50သားတစ်ခွက်ခြံလိုက်ပြီးမရဘူးကြီးမေကိုနွားနို့စစ်တောက်စစ်ခြင်းလို့သာရေမျောပဲယူလာရတယ်နွားနို့ကရေမျောရင်မျက်တာမဟုတ်ဘူးရဲ့နော်နဲ့အော်ကိုကြီးမေနွားနို့စစ်တောက်ရပါစီတော့ဆိုပြီးပါစီရှုံးခံယူလာတာအရှုံးခံယူလာတာပါစီစေတနာပါစီမျက်တာရော့ကြီးမေနွားနို့စစ်တောက်ကြံတဲ့လူဆိုနှင်းပါလေဆိုပြီးနွားနို့50သားတစ်ခွက်ခက်ထည့်ပေးလိုက်တယ်ကြီးမေမရှိနေကလည်းပါစီပြောမှမျောပြီးမောင်ပါစီလေးကြံပါပါစီချမ်းသာပါစေဆူတောင်းပေးရင်ပီတိစိတ်နဲ့နွားနို့ခွက်တဲကြိလိုက်တယ်ဆိုရင်ပဲသူ့မျက်လုံးဆုံးဝိုင်းငင်းနဲ့ပြူကျယ်သွားတယ်။ပြီးတော့နွားနို့ခွက်တဲကိုလက်ညှိုးနှစ်ဆင့်ဆက်ထိုးပြီးငတ်တလဲတို့ဟင်ငတ်တလဲတို့ဆိုပြီးလန့်ပြီးထားကုန်တယ်။ ချင်းမရွှေနယ်ဩဇံကြောင့်ပါစီနွားနို့ခွက်ကိုငိုကြည့်လိုက်တယ်။ဟုတ်ပါတယ်။နွားနို့ခွက်တဲပါလာတဲ့ငတ်တလဲတို့တကောဘဟက်လီဟာစီဟာစီနဲ့နွားနို့ခွက်တွေပျော်ပျော်ကြီးကူးနေတာ။အဲဒီငါတလဲတို့ကိုမြင်တော့ကြီးမေမရှိနေပို့လို့ဒေါသထွက်သွားပြီဟဲ့ပါစီနင်ပြောတော့နွားနို့စစ်ဆိုဒီငါတလဲတို့ကဘယ်ဟာပါလာတာတုံးဆိုပြီးစိတ်ဆူဆူနဲ့ငါတလဲတို့ကိုအမိကဖမ်းပြီးထောင်ပြလိုက်တယ်ငါတလဲတို့ကကြီးရှင်နဲ့လက်ထဲမှာဖျက်ဖျက်ကိုလူးလို့ဒါဥပါစီကငါတလဲတို့ကိုကြည့်ပြီးမျက်နှာတော်တစ်ချမ်းပြတ်ဘူးဘာပြောတယ်မှတ်တော့ဟိုကြီးမေကလည်းအဲ့ဒါကျွန်တော်ကန်ဆန်းမဲ့ပြတာဗျာအယောင်မြင့်တင်ရေးကာလာမို့ကန်စမ်းမဲ့ပေးတာဒါကြီးမေတိတ်ကံမကောင်းသေးလို့ငါတလဲတော့ရတာကြီးမေထဲကံကောင်းတဲ့သူတွေဆိုရင်ပဇွန်တို့တို့ကနန်းတို့ကိုတော့ရကုန်ကြပြီဆိုပြီးအပေါ်စည်းကလည်းပြောတော့ကြီးရွှေနယ်မှာဆွေဆွေကိုခုံရောဒါကြောင့်ပါစီကိုနေမင်းကစားပဲပြောတာပေါ့ဒါတော့ပါစီကကန်စမ်းမဲ့ပါဆိုပြီးတင်းကိုခံကျင်တယ်နောက်ဆုံးကြီးရွှေနယ်လည်းတီးမခံနိုင်တော့ဆုံးရွာထဲလှည့်ပြီးပြောတော့တာပေါ့ပါစီကြောင့်ကြည့်ရွှေနဲ့ပြောမှအလုံးကမျိုးလုံးကြီးပြူပြီးထော်ကြတယ်။ငါတို့ကပဇွန်လုံးဟာငါကြတော့ရေပွဲဗျ။ဟာငါကဖပောင်စင်းစသဖြင့်ပါစီကန်စမ်းမဲပိသားသမားတွေပေါ်လာကုန်တော့တယ်။သူကန်စမ်းမဲကလည်းဘလောက်ထိဆုံးသလဲဆိုရင်ပိုးလောက်လန်ကနေငါသလောက်ထိပါတယ်။တေချာဆုံးစမ်းကြည့်တော့ပါစီကနွားနို့ဘုံကိုညောင်မင်စိတ်ချောင်းကဖျက်ယူကလေးကချောင်းကြီးတစ်ဝက်ရောပြီးသားဒါကိုတော့ရော်ရောက်တော့တိန်တစ်ခွက်နှုံဝင်ရောသေးတာဒါဆိုပါစီရဲ့နွားတို့ဘသူတောက်တော့မယ်ထင်တယ်လဲဘသူတောက်ကြတော့မယ်ထင်တယ်လဲဘသူမှမတောက်ကြတော့ဘူးပါစီလည်းနွားတို့မရောက်တော့ဘူးလေအဲ့ချိန်ကျတော့ပါစီကရေကျိုးဆယ်ပါနဲ့စိုက်ကားတော်ဝင်နိုင်နေပြီကဲဒီတော့ဆိုရင်ပါစီကြောင့်ကိုတိလောက်ရောပေါ့ဝါတာပါစီဖစ်ပါစီဆိုတာအဲ့ဒါပါပဲရေလိုက်ငားလိုက်နေလို့ရခဲ့တာမဟုတ်ပဲနွားတို့ရဲ့ဝါတာရောတာဖစ်ရောတာပါလာပါလို့ပါအဲဒီအကြောင်းကိုအကြောင်းပြုပြီးပါစီကိုဝါတာပါစီဖစ်ပါစီလို့ခေါ်တာဒီနေ့အထီးပါပဲထားပါတော့အဲဒီရောက်လေတဲ့ပါစီနဲ့မိုးတိမ်လို့အပေါင်းအသင်းဖြစ်နေတာနည်းနည်းတော့ထူးဆန်းတယ်လို့ထင်နေမယ်မထင်နဲ့မိုးတိမ်ဆိုတဲ့ကောင်ကသူကသာထူတာသို့ပေမဲ့တောယုံတန်ယုံလူဆိုပေါင်းလာရဲမဟုတ်ဘူးလယ်ပေးနတ်ပေးဆိုတဲ့လူမျိုးတွေထဲမှာရွေးပေါင်းတာသူပါစီနဲ့ပေါင်းရင်ပါစီပေဘာကြီးပန်းနဲ့ပေါင်းလားဘာကြီးပန်းဆိုတော့ကလည်းပါစီလို့လဲတယ်ဆိုတာသူ့ချင်းမုံတော်မိတာမဟုတ်ဘူးရဲ့ဒါကြောင့်မိုးတိန်ကဘာကြီးပန်းကိုရွေးပေါင်းတာနောက်ဆုံးဘာကြီးပန်းကိုမိုးတိန်ကခါလို့မပေါင်းတော့တာခါရတဲ့အကြောင်းရင်းကတော့တခြားမဟုတ်ပါဘူးသူ့ရဲ့ချစ်ဆုံးမေဖြူကြောင့်ပဲမေဖြူကြောင့်ဆိုလို့တမျိုးတော့မထင်နဲ့မေဖြူကိုဘာကြီးပန်းကဘာလို့လို့ရဲ့ညာလို့လို့ရဲ့မဟုတ်ဘူးမိုးတိန်ကိုမေဖြူနဲ့ညာပါစီတော့ဆိုပြီးကြံ့ရန်ပြေုံပါဒါကိုမိုးတိမ်ဆိုတဲ့ကောင်ကလည်းဦးကြောင်ကြောင်နဲ့ဘာကြီးပန်ကြံ့ကြံ့တိုင်းလိုက်လုပ်တယ်ပြီးတော့သူတို့သမီးမအောင်မြင်တော့ဘာကြီးပန်ကိုသူကပြန်ခါတယ်အဲ့ဒါပါပဲအမှန်တော့ဘာကြီးပန်ရဲ့ကြံ့ကြံ့ကကောင်းတယ်တခါတည်းတော့အိမ်အောင်ကျသွားနိုင်တယ်ဆိုပေမဲ့မိုးတိမ်ဆိုတဲ့ကောင်ကဦးကြောင်ကြောင်မို့လားဘာလို့လဲအဆင်ပြေတဲ့ကောင်ဆိုတော့လူသမီးတလွဲဖြစ်တော့တာဖြစ်ပုံကဒီလိုပါတခါသာမိုးတိမ်ဥဖေတန်လက်ဖိတ်ဆိုင်ကိုထူးခြားခြားရောက်လာတယ်မန်ဆိုမိုးတိန်တို့ကလက်ဖက်ရည်ကိုအော်အော်လောက်ထင်တာရဲ့တခါမှလက်ဖက်ရည်တောက်တတ်တာမဟုတ်ဘူး
မိုးလေးမိုးချုပ်ကုတူကြီးဆိုင်ရောက်နေတာနောက်ပြီးဆိုင်ရှင်ဥပိသန်ကြီးနဲ့သူကကြည်လို့ရတာရဲ့မဟုတ်ဘူးဥပိသန်ကြီးနဲ့ကြည်လို့မရတာကလည်းတိတ်တော့မထူဆန်းပါဘူးဖေတန်းဆိုတဲ့လူကတရွာလုံးဘသူနဲ့မှတဲ့တာဟုတ်ဘူးရဲ့အခုလည်းသူဆိုင်နဲ့မိုးတိမ်ဝင်လာတာတွေ့တာနဲ့မျက်တော့နေကြီးနဲ့ကြည်ပြီးသူကဆပြီးတော့ရန်ထောင်နေဟဲ့အောင်မင်းဘာလုပ်တာလဲကြည်စမ်းသူလက်ဖိတ်ဆိုင်ကိုလက်ဖိတ်လာတော့တဲ့သူကိုနှုတ်ခွန်းဆက်တာဒါကမိုးတိမ်ကလည်းမျက်နှာကအမားစားမို့လားဥဖေတန်းကိုစစ်သေးကြည့်ပြီးလက်ဖိတ်ဆိုင်လာတာဘာလို့ရမှာလဲဗျခမရဲ့သုံးမကြတဲ့လက်ဖိတ်ဓာတ်တောက်တာပေါ့မိုးတိမ်ရဲ့စကားကြောင့်ဥဖေတန်းမျက်နှာကြီးနေသွားပြီးမင်းတို့ငါဆိုင်မလာနဲ့လို့ဘယ်နှခါပြောရမလဲမင်းတို့တစ်ခွက်လာတော့တိုင်းငါတစ်ချက်ရှုံးနေတယ်ပြောရတာမရှင်းဘူးလားမင်းတို့ငါ့ကိုစီးပွားပျက်စီခြင်းနေတာလားဟုတ်တယ်ဒီဥဖေတန်းကသူလက်ဖိတ်တစ်ခွက်ရောင်းတိုင်းတစ်ချက်ရှုံးတယ်ဒါကြောင့်သူဆိုင်မှာဘသူကိုမှလက်ဖိတ်မရောင်းကြတာဒါကမိုးတိမ်ကလည်းဥဖေတန်းကိုကြည့်မရသူမို့မျက်နာကိုအစွမ်းကုန်မလိုက်ပြီးခမရလာခမရစီးပွားပြက်ပြက်ဘာဖြစ်ဖြစ်ကျုပ်မသိဘူးကျုပ်သိတာကခမရလက်ဖိတ်ဆိုင်ဖွင့်ထားတယ်ကျုပ်ပစံနဲ့ကျုပ်လာတော့တယ်ဒါပဲမရောင်းနိုင်ဘူးကွာငါလက်ဖိတ်နဲ့ငါမရောင်းနိုင်ဘူးမရောင်းရင်မရောင်းနဲ့ကျုပ်ကတော့ထိုင်ပါပဲရောင်းရင်ကြောက်ပရောင်းတစ်ခွက်ချမိုးတိမ်ရဲ့စကားကြောင့်ဥဖေတန်းကြီးအတန်တိတ်သွားတယ်သိတယ်မို့လားမိုးတိမ်ကဒုံဘီကတ်တဆက်ပြောနေလို့လဲဘာမှထူးလာမှာရဲ့မဟုတ်ဘူးဒါကြောင့်ဥဖေတန်းကြီးရှူတူတူမျက်နှာနဲ့ထပြီးလက်ဖိတ်တစ်ခွက်ထပြောတယ်ပြီးတော့မိုးတိမ်ရှေးစောက်ကြီးအောက်ကြီးချလိုက်တယ်။ရော့အဲ့ဒီမှာကြောက်ပရောင်းမျိုးမချိုမှဆိုးလို့ကြံတကာတိုင်းဖြော်လာတာ။ဥဖေတန်းစကားကိုမိုးတိမ်ကလှဲ့တော်မကြည့်ပဲခမားကြည့်နေကြုတ်သိပါလေဗျာ။ကျုပ်ကလက်ဖိတ်ရေဘာလို့လာမဲဆိုတော့လဲကြုတ်သိတယ်။ကျုပ်ကလက်ဖိတ်တောက်ချင်လို့ခမားဆိုင်လာတာမဟုတ်ဘူး။ကိစ္စရှိလို့သာဆိုပြီးစကားမဆက်တော့ရော့ဘက်လန်ကိုလှမ်းမျောကြည့်လိုက်တယ်။ဟောလာပါပြီသူမျောလင်းနေတဲ့ပါကြီးပန်းပါကြီးပန်းကတော့ထုံးစံတိုင်းမိကိုရောင်တိုက်ပုံအထဲကစွတ်ကြဲဖြူနေအုန်းနှပင်ပစိုးကိုခတ်တူတူဝတ်ထားပြီးရွာလန်းတစ်လျှောက်ခမမော်လန်းလျှောက်လာတယ်ပြီးတော့သူ့ဝတီတိုင်းမှာပဲရွာထဲတွေ့သမျှလူအလုံးကိုနှုတ်ခွန်းဆက်တာလာပုံရတယ်ဒီလိုနဲ့ဖေတန်းလက်ဖိတ်ဆိုင်ရောက်တော့မိုးတိမ်ကိုမြင်ပြီးမမိုးတိမ်မလားထူးကြကြဖေတန်းလက်ဖိတ်ဆိုင်မှာမတွေ့စဘူးအတွေ့ထူးနေပါရောဒီနေ့ဥပုံနေတော့မဟုတ်ပါဘူးနော်ဆိုပြီးနှုတ်ဆက်တော်မိုးတိမ်ကလည်းတွားကိုအစွမ်းကုန်ဖျဲပြီးမဟုတ်ရပါဘူးဗာကြီးပန်းရရေနှဲကပူတွေကိုအပူနဲ့မငင်းကျင်လို့ဥဖေတန်းရဲ့လက်ဖက်ရည်အေးအေးကြီးနဲ့လာနှွေးရတာပါမိုးတိမ်ရဲ့စကားကြောင့်ဖေတန်းကြီးမျက်နှာနေသွားပြီးဟေးကောင်မင်းစကားပြောတာကြည့်ပြောဟိုလူပုတ်ခက်ဒီလူပုတ်ခက်မလုပ်ပါနဲ့မိုးတိမ်ကဥဖေတန်းစကားကိုမကြားအောင်ပြုပြီးဗာကြီးပန်းကိုသာအစွမ်းကုန်ပြုပြပြီးလာပါဦးဗာကြီးပန်းရဲ့တစ်ခေါက်တစ်ခါတော့လေဟိုရေစားဒီဘက်လှည့်ပါအောင်ကျုပ်တိုက်ပါမယ်သူ့ကိုယ်လိုဆိုလိုက်တာနဲ့ဘာမဆိုလက်ကားရရင်တွေ့ပြီးသားဆိုတဲ့ဗာကြီးပန်းလက်ဖေးဆိုင်နဲ့ပြုံးပြီးတော့ဝင်လာတယ်အေးပေါ့လေကျွေးမဲမွေးမဲလူရှင်တော့စားရတာပါဆိုပြီးလက်ဖေးရဖြောကုန်တော့စိတ်ပြက်လက်ပြက်ထိုင်နေတဲ့ဥဖေတန်ဘက်ကိုလှည့်ပြီးဒါနဲ့ဖေတန်မင်းကြားပြီလားရော်တောင်ပိုင်းကဥတန်လုံးကြီးကြွက်စေးတောက်သေးလို့တဲ့လေဗာကြီးပန်းစကားကိုဥဖေတန်ကကောင်းချင်းလှက်ပြီးကြပီးပြီဗာကြီးပန့်ရေကျုပ်တောင်စဉ်းစားမိတယ်ကျုပ်မကြည့်ရသူအလုံးအကြရည်တဲ့ကြွက်စေးထဲဖြောလိုက်ရကောင်းမလားလို့ဥဖေတန်းစကားကြောင့်မိုးတိမ်ခေါင်းထောင်သွားပြီးဟေးလူခမရအကျင့်တော့မယုံနဲ့နော်ကျုပ်တင်ခမရကိုအရင်ဆုံးကုန်းလာချိုးမှာမိုးတိမ်ရဲ့ခန်းကောက်စကားကိုဥဖေတန်းကခေါင်းပဲညာချိုးပြီးအေးငါလဲစကြောတက်နေတာတော်ပဲဆိုတော့မိုးတိမ်ပို့လို့စိတ်ဆိုးသွားတယ်တော်ပါဗျာခမရနဲ့စကားပြောတာမကောင်းပါဘူးကျုပ်ငရဲကြီးမယ်မိုးတိမ်စကားကိုဗာကြီးပန်းကခါဟာရေးလိုက်ပြီးဖေတန်းတဲကတော့ကွာဘသူမှစကားကောင်းပြောလို့ရမဟုတ်ပါဘူးကဲစိုးစမ်းပါဦးမမိုးတိမ်ရဲ့မင်းငါ့ကိုလက်ဖိတ်တက်ရခြင်းအကြောင်းရင်းကဗာကြီးပန်းလာရင်ဘာတောက်တတ်တယ်ဆိုတာသိတဲ့ဥဖေတန်းလက်ဖိတ်တစ်ခွက်လာချတယ်မိုးတိမ်တွားရီကုံပေါ်သွားတယ်ပြီးမှရှက်ကိုရှက်ကန်နဲ့ဗာကြီးပန်းသိရတာနဲ့ဘာလဲမေဖြူကိစ္စပဲလားမိုးတိမ်ကောင်းကိုအခါနစဲပြည့်အောင်ညှိတယ်ဗာကြီးပန်းကမျက်မှောင်ကျုပ်ပြီးအဲ့ဒါငါကဘာလုပ်ပေးရမှာလဲဟိုလေဗာကြီးပန်းကလည်းကျွန်တော်မေဖြူချစ်ကိုရအောင်ဘယ်လိုလုပ်ရမလဲလို့အဲ့ဒါဗာကြီးပန်းတို့ကရှေ့မီနောက်မီတွေမဟုတ်လားအဲ့ဒါကြောင့်အကြံဉာဏ်ကောင်းလေးများရမလားလို့မိုးတိမ်ရဲ့စကားတော့မဆုံးလိုက်ဘူးဗာကြီးပန်းရှေ့ကဇပွဲကုံကိုတဖြန်းဖြန်းပုတ်ပြီးဒါလေးများကွာအလွယ်လေးမှာအလွယ်လေးနော်အလွယ်လေးဗာကြီးပန်းရဲ့စကားကြောင့်မိုးတိမ်မျိုးလုံးအယောင်လှက်သွားတယ်ပြီးတော့အားတက်တဲ့ယုံနဲ့ဘာလို့ရမှာလဲဟင်ဘလို့လို့ရမှာလဲမင်းကြွစေးတောက်လိုက်ပေါ့ဗျာဗာကြီးပန်းစကားကြောင့်မိုးတိမ်မျိုးလုံးလဲသွားတယ်ဘာပြောလို့ပြောရမှန်းမသိဖြစ်သွားတယ်တော်ကြမှာ
ဟာဘာကြီးပန်းရလဲဗျာကျုပ်ကကောင်းမေးတာဗျာငါလည်းကောင်းပြောတာမင်းကြွစေးတောက်လိုက်ပေါ့ဟာကြွစေးတောက်ရင်ကျုပ်သေးသွားမှာပေါ့ခမကြီးကလည်းမိုးတိမ်တင်းလာပုံရတယ်ဒါကြောင့်လူကြီးတော့ပါတော့နားမလဲတော့ဘူးဘာကြီးပန်းကကောင်းကိုဖြည်းဖြည်းခါလိုက်ပြီးမင်းအဲ့ဒါကြောင့်ကြီးစားမရတာဒါနည်းနည်းလိုတယ်ဒါလိုနေတယ်ဆိုပြီးကောင်းကိုလက်ညှိုးထိုးပြတယ်မိုးတိမ်သူ့ကောင်းကိုပြန်ကန်ကြည့်ပြီးဘာလဲဗျာဒါအုံနောက်လေအုံနောက်အုံနောက်နည်းနည်းလိုနေတယ်ဒီမှာဘာကြီးပန်းစကားမဆက်သေးပဲဘေးဘီကိုဝေးကြည့်လိုက်တယ်သဘောကဘသူမှမကြားစီချင်တဲ့သဘောပြီးမှလေးသံကိုနှိပ်ပြီးအခုကကြွက်စီရသည်ကကြွက်စီရသည်ရာသီစားဆိုတာစားပြရတယ်ဟာဗျာဘာကြီးပန်းကလည်းကြွက်စီစားရင်သေပါမယ်ဆိုရင်ဟက်ကောင်ရကြွက်စီဆိုပေမဲ့ကြွက်စီစစ်တော့ဖဲတော့လို့ဖြစ်မှာလေဒါဆိုရင်ကြွက်စေးတူတောက်ရမှာဗောကွာကြွက်စေးတူကြွက်စေးတူအဲ့ဒါဘယ်ရရမှာလဲဘာကြီးပန်းဥပေတန်ကိုဝေးကြည့်ပြီးလပေးဖေးတန်းစီမှာရှိတယ်အင်းမိုးတိန်ဥပေတန်ကိုဝေးကြည့်တယ်ဥပေတန်ကတော့ဘာမှမသိဘူးတပတ်လဲပြီးဆက်လက်လေးဖွာလို့မိုးတိန်ကဇဝေဇဝါနဲ့ဟုတ်ရဲ့လားဗျာသူမှာကြွက်စေးတူရှိတယ်လို့တစ်ခါမှမကြားဘူးပါဘူးမိုးတိန်စကားကိုဘာကြီးပန်းကအယံကိုဆိုတဲ့ကြည်မျိုးနဲ့ကြည်ပြီးအားမလို့အားမရသန်းနဲ့မင်းအားကြောင့်မေဖြူပြန်မကြိုက်တာမင်းဟာတော်တုံးတဲ့ကောင်ပဲအရေးပြလို့တော့အကောင်မမြင်ဘူးလက်ဖက်ဖေးတန်းကြီးမီးထည့်တဲ့မီးသွေးနဲ့ဖွဲကိုရောကျစ်လိုက်ရင်ကြွက်ဆေးတူရပြီပေါ့ကွာကြွက်ဆွေးတူရပြီမိုးတိမ်မျက်နှာဝင်းလက်သွားတယ်ပြီးတော့ရင်ကောင်းတန်းကြီးနဲ့ဟာဟုတ်လားမီးသွေးနဲ့ဖွဲရောကျစ်လိုက်ရင်ကြွက်ဆေးနဲ့တထရာတဲ့တူမှလားဗျအဲ့ဒါကိုပြောတာအဲ့ဒါကိုပြောတာပါကြီးပန်းအန်ဂျိတန်နဲ့အာဘာရီယာပြောတယ်ဒါကိုမိုးတိန်ကမှင်သက်ပြီးကျွန်တော်ပေါက်သွားပြီပါကြီးပန်းကျွန်တော်ပေါက်သွားပြီအဲ့ဒီကြွစည်းတူနဲ့မေဖြူတရတဲ့ရှိရချိန်သွားပြီမိုးတိန်ရဲ့စကားမဆုံးခင်မှာပင်ပါကြီးပန်းမိမိကြီးပြုံးပြီးခေါင်းခါလိုက်တယ်ပြီးမှဆရာကြီးလေးတန်နဲ့အဲ့လိုမဟုတ်သေးဘူးမမိုးတိန်မေဖြူတရတဲ့ရှိတဲ့ချိန်ဆိုမင်းလို့ရက်ကိုဘသူကအတိမပြုံးမှလဲဒါဆိုသူ့မိဒုံဝင်းရှိတဲ့ချိန်ကိုတော့ရမှာကွာသမဒဝင်းကသမီးကိုမင်းဘယ်ပြေမေတ္တာရှိတဲ့ကြောင်းအစ်စ်တို့အသက်ပင်အသေးခံရတဲ့ကြောင်းသူတို့တီးသွားကြမှာကွာမဟုတ်ဘူးလားအဲ့တော့မှမဖြူလေးကမင်းကိုမယူခြင်းတော့ဒဝင်းကမင်းကိုတနာပြီးသူသမီးနဲ့ပေးစားမှာကွာဘာကြီးပန်းကဇပွဲပုံကိုတပြန့်ပြန့်ရိုက်ပြီးအားတက်သေးရောပြောတယ်ဒါကိုမိုးတိန်ကလည်းအားရပြီးဘာကြီးပန်းလိုဇပွဲပုံကိုတပြန့်ပြန့်ပုတ်ပြီးဟုတ်လိုက်လေဗျာဟုတ်လိုက်လေဒါကြောင့်ဘာကြီးပန်းတို့အသက်ကြီးရဲ့အထိဘာလို့မှပင်မမလို့ရပဲထိုင်စားနေရတာဒါကောင်းလို့ဗျာဒါကောင်းလို့ဆိုပြီးသူကောင်းအောင်သူလက်ညှိုးနဲ့ထိုးပြပြီးမှကဲဘာကြီးပန်းကြီးဘာကြီးပန်းရဲ့အကြဉာဏ်အကောင်းနေဖို့ကျွန်တော်သွားလိုက်ဦးမဗျာဆိုပြီးထိုင်ရမှထားတယ်ပြီးတော့ဥဖေတန်ပတ်လှည့်ပြီးဒီမှာဘယ်လောက်ကြလဲနှစ်ခေါက်ကို12ချက်ဥဖေတန်ကသူ့ကိုယ်တော်လက်မကြည့်ပဲဖြေတယ်ဒါကိုမိုးတိန်ကရော့ဒီမှာ15ချက်ဘာကြီးပန်းကိုဆက်လိုက်သုံးလိုက်ထပ်ပေးလိုက်ဆိုပြီးပတ်စံ15ချက်ကိုစဝဲဘော်ခမမပြစ်ချပြီးမိဖို့တဲ့ဝင်မိသွေးတခဲဖွဲနေနေယူပြီးခတ်တုတ်တုတ်ထွက်သွားတော့တယ်ဒီမမေပြူမိမငါ့ကိုပြန်မချင်ရင်ဟောဒီမှာကြက်စီးတွေတွေ့လာဒါတော့ပြီးတော့ငါအသေးခံပြစ်မယ်ဒီမရီးဝင်ကျွန်တော်မသေးသေးချင်းအကြီးသမီးကိုစားကြီးကအဖြေပေးပါအိုးဒါမကောင်းပါဘူးကိုကဒုံဝင်းကြီးကြိုက်တာမဟုတ်တာသူ့ကိုဘယ်လိုလုပ်အဖြေတောင်းလို့ရမှာလဲသူသမီးတို့သူ့မိမှာဖြေတောင်းလို့မကောင်းပါဘူး။ဘာဖြစ်ဖြစ်အိမ်ပေါ်ရောက်ရင်တော့မီးစင်ကြီးကရမှာပဲ။မိုးတိမ်ကိုတွင်းနဲ့ကိုကြည်နူပြီးခက်သွက်သွက်လျှောက်လာတယ်။ခါကြမှာလဲမီးသွေးနဲ့ဖွဲနဲ့ရောကျိတ်ထားတဲ့ကြက်စည်းအထုတို့ကိုလိတ်ထည့်ထားတယ်။ဒါကမေပြူတို့အိမ်ရောက်ရင်တုံဖို့ဘာဖြစ်ပြောဒီထုပ်ကလေးတစ်ထုပ်ပတ်သွားခြင်းအဖြစ်အချစ်တော်အသက်ကိုပင်စွန့်ရဲတဲ့သူကိုမေပြူလေးတို့သူ့မိဒေါ်ဝင်းတို့လေးစားတော့မှာပဲဆိုတဲ့ပီတိစိတ်နဲ့ပြောင်းနေတာများမျက်လုံးတော်ပိတ်လို့ဘယ်တော့ကိုမိုးတိန်ကြီးကိုအတွင်းနဲ့ကိုជីနူးနေတော့ခေါ်တန်ကြလို့လှည့်ကြည့်တော့သူ့ကိုပြုံးပြပြနဲ့ជីနေတဲ့ကလတိန်ကလတိန်ကိုတွေ့တော့မိုးတိန်ဒေါသထောင်းနဲ့ထွက်သွားတယ်ဒါကြောင့်ဖိုက်တင်ပလေးတင်ပလေးရအောင်လုံကြီးကိုတူတူပြင်ဝင်လိုက်ရင်ဟဲ့ကောင်ငါသွားတဲ့လမ်းတိုင်းမှာမင်းကိုတွေ့နေအောင်မင်းကဘာသဘောနဲ့ငါ့ကိုလိုက်ချောင်းနေရလဲကွာဟေးမိုးတိန်စကားကိုကလတိန်ကဖျဲခနဲ့ကြည့်လိုက်ပြီးကျွန်တော်ကိုမိုးတိန်ကိုလိုက်မချောင်းရပါဘူးဗျာဒါပေမဲ့
ကျွန်တော်သွားတဲ့လန်တိုင်းကိုမိုးတိန်နဲ့ထိုက်တက်ကြီးစုံစုံနေလို့နှုတ်ဆက်တာပါဟဲ့ကလယ်တင်ရဲ့မထီတီစကားကြောင့်မိုးတိန်ပို့လို့ဒေါသထွက်သွားတယ်ဒါကြောင့်အင်ဂျီလက်ကိုပြင့်တင်ပြီးဟဲ့ကောင်မင်းနဲ့ငါဘာမှစုံစရာအကြောင်းမရှိဘူးကိုလန်းကိုသွားကိုလို့ကိုလို့ငါနဲ့မတွေ့အောင်ရှောင်ဒါပဲငါ့ကိုလည်းဘာကြောင့်နဲ့မှနှုတ်ဆက်စရာမလိုဘူးမိုးတိန်ရဲ့ဒေါသကြီးစကားကိုကလယ်တင်ကဘာမှမသိလို့နဲ့မှဖြေကနေရေးလိုက်ပြီးဟာကမိုးတိန်ရလေဗျာတရွာသေးသားချင်းချင်းအဲ့လောက်စင်းကားဖို့မကောင်းပါဘူးဗျာဘာတရွာသေးသားလဲကွာဘာတရွာသေးသားလဲမင်းလို့ကောင်မျိုးနဲ့တရွာရနေတာရွာနာတယ်ဟေ့ကောင်တွားကွာတွားမင်းခွက်ကျူငါမြင်ကျူမိုးတိန်ဒီလောက်ပြောတော့ကလတိန်ကအပြုံးပြက်ဘူးတစက်ကစိတ်စားတောင်းသလိုတဟဲရင်းနေပဲတွားဆိုရင်တွားပါမယ်ဗျာဟိုတန်းနဲ့ပြောရအောင်မယ်မိဖြူကသူတို့ညီမရှိနေတယ်ဗျာဘသူကိုစောင့်နေတယ်တော့မသိဘူးမိုင်းလို့ငိုင်းလို့မေဖြူတန်ကြတော့မိုးတိမ်ပို့ပြီးတော့သွေးဆူသွားတယ်။ဟေးကောင်ကလေးတိမ်အဲ့ဒါမင်းလုံးမဟုတ်ဘူးငါလုံးကွာငါလုံးမင်းမဆက်ကြည့်တဲ့မေဖြူနာမည်ကိုထက်ထက်မထားနိုင်လို့ဘယ်နှခါပြောရမလဲ။ဟေးနောက်တစ်ခါဆိုငါဆိုးမဆိုးနေနော်။ငါသွားမယ်။ငါနောက်ကတော့လိုက်ချောင်းမယ်မကြမ်းနဲ့။ဒုက္ခလို့ပြောပြီးလက်ထွက်လာတယ်။ဒါပေမဲ့သူလက်ထွက်လာလို့တပြားတော့မွေးသေးဘူး။ကိုမိုးတိမ်ကိုမိုးတိမ်ဆိုတဲ့ခေါ်တန်ကြတော့လက်ကြည့်လိုက်တော့ကလေးတိမ်ကလေးတိမ်ကိုမြင်တော့သူပို့လို့ဒေါ်လာထွက်သွားပြီးဟေးကောင်မင်းကငါနောက်ကမလိုက်လာနဲ့လို့ပြောလို့မရဘူးလား။ဘာလဲ။မင်းနာကျင်နေပြီလား။တကယ်တော့ဒေါသကြီးရောပြီးမိုးတိန်ကလတိန်ဘက်ပြန်လှည့်လာတယ်။သူကိုရံမှုမဲ့ရဲ့ရောက်မြင်တော့ကလတိန်မျက်နှာငယ်နဲ့လက်ကလေးကပြီးဟိုးဟိုးကိုမိုးတိန်ကျွန်တော်ကိုမိုးတိန်နောက်လာရတာအကြောင်းရှိလို့ပါ။ဒီထုတ်ကလေးများကိုမိုးတိန်စီကကြားခဲ့သလားလို့ကလတိန်စကုတော်တွေတော်ကိုထောင်းပြတယ်။ကြည့်လိုက်တော့ခုနမိုးတိန်ခါလိုက်ထားတဲ့ကြွက်စီအတူတူမိုးတိန်တေချောင်းသူခါသူပြန်စမ်းကြည့်တယ်မရှိဘာထုတ်မှမရှိတော့ဘူးသူမေပြူတို့ရင်သွားရင်ဒီထုတ်ပိုင်ဖြစ်ပဲဒါကြောင့်မျက်နာကိုအနှင်းငယ်အမားလျှော့ပြီးကလတိန်လက်ထဲကထုတ်ကိုဖျက်ခနဲဆွဲယူလိုက်တယ်ပြီးတော့ကလတိန်ကိုပေးဆောင်ဆောင်ကြည့်ပြီးမင်းသွားတော့ဆိုပြီးခက်တီတီပြောလိုက်တယ်ဒါကိုကလတိန်ကဆက်ချင်းမသွားသေးပဲသွားဖို့ဖြဲပြီးဟုတ်ကဲ့ဟုတ်ကဲ့အော်ဒါနဲ့အဲ့ဒါဘာထုတ်လဲမိုးတိန်မျက်နာနှီးသွားတယ်မင်းလုံးမဟုတ်ဘူးဘာထုတ်ဖြစ်ဖြစ်မင်းနဲ့မဆိုင်ဘူးဆိုပြီးအထုပ်ကိုခါမှလိန်လို့ခြေလမ်းကြက်ကြီးနဲ့ထွက်လာလိုက်တယ်။ဟုတ်တယ်လေ။ကလတိန်ကိုပြောပြလို့ပဲဖြစ်မှာလေ။သူ့လိန်တွေပေါ်ကုန်မှာပေါ့။မဟုတ်ဘူးလား။ဒါကြောင့်ကလတိန်ဘာမှပြန်ပြောနိုင်အောင်စကားကိုပိတ်ပြောပြီးလှည့်ထွက်လာတာ။မေဖြူတို့ရင်ရောက်တော့အစင်းသိပဲအင်းရှိမှာစံထိုင်ပြနေတဲ့မေဖြူနဲ့သူ့အမေဒေါ်ဝင်းကိုတွေ့ရတယ်။သူတို့နှစ်ယောက်ကိုတပြိုင်တည်းတွေ့တော့မိုးတိန်ဝမ်းသာသွားတယ်။ဒါကသူလိုချင်တဲ့အကွက်ဖေကိုဒါကြောင့်ဘသူမှမြင်ခင်မေဖြူတို့အိမ်ဝိုင်းထဲကိုလှမ်းဝင်လိုက်တယ်။မိုးတိန်ကိုမြင်တော့မေဖြူကနှာခေါင်းချုပ်ပြီးလာပြန်ပြီးတနာယူကြီးဆိုပြီးအိမ်ထဲကိုဝင်သွားတယ်။ဒဝင်းကသာမိုးတိန်ကိုတစ်ချက်ဝေးကြည့်ပြီးဟဲ့စံကုန်မြေလေးလေဘယ်ကြွချီဖို့တော့ဆိုပြီးနှုတ်ဆက်တယ်။မိုးတိန်ကခတိတီနဲ့ဒဝင်းနားကိုဝင်ထိုင်လိုက်ပြီးဒီကိုတမင်လာတာရည်ဝင်ဒဝင်းကမိုးတိန်ကိုတစ်ချက်ဝေးကြည့်ပြီးဆိုဘာကိစ္စတော့ပစံဆိုရင်တော့မချေးနိုင်ဘူးနော်မိုးတိန်ခေါင်းမောလိုက်တယ်သူမျက်နှာကဖျို့ဖျဲနေမဟုတ်ရပါဘူးကြီးရကျုပ်ကငွေဆိုတာမျိုးဘန်းမှာသိန်း၄၀ကဲကြွားမနေပါနဲ့ငါသိပါတယ်ကဲဆိုဒါဆိုဘာကိစ္စလဲဒေါ်ဝင်းကမိုးတိန်ကြွားတာကိုမခံနိုင်လို့ပိတ်ပြောတယ်မိုးတိန်အားတင်လိုက်တယ်ပြီးတော့အသက်အောက်ပြီးမျက်နှာလေးအောက်ချပြီးပြောချလိုက်တယ်ကျွန်တော်အခုလာတာအချစ်ကိစ္စပါယူဝင်ဘာဒေါ်ဝင်းမျက်လုံးကြီးပြူထွက်လာတယ်ပြီးတော့မိုးတိန်ကိုစစ်စစ်ကြည့်ပြီးဟဲ့မသားလေးနင်ဘာစကားပြောတာလဲနင်ငါ့ကိုမဆိုးမှာဆိုပြီးထင်သေးတာလားအဝင်းနဲ့နော်တဝင်းနဲ့ရှိတယ်အခုပါချလိုက်ရနှထင်ကြောပါပြတ်သွားမယ်ဒေါ်ဝင်းရဲ့ဒေါသကြီးစကားကြောင့်မိုးတိန်လက်ကလေးကပြီးမဟုတ်ပါဘူးယူဝင်းကျွန်တော်ပြောတာကယူဝင်းကိုမဟုတ်ပါဘူးဆိုတော့မှဒေါ်ဝင်းမျက်မှောင်ကျုပ်သွားတယ်ဒါဆိုဘသူဟိုလေမေဖြူကိုပါမိုးတိန်အိမ်တွင်းကမှထိုင်နေတဲ့မေဖြူကိုတနေမီအောင်လက်ညှိုးနှစ်ဆင့်ထိုးပြလိုက်တယ်။ဒါကိုဒေါ်ဝင်းကမိုးတိန်ကိုတလဲမေဖြူကိုတလဲကြောင်ကြည့်ပြီးလိုက်ကြည့်နေတယ်။ဒေါ်ဝင်းကြီးဘာမှမပြောတော့မိုးတိန်အားတက်သွားပြီးကျွန်တော်မေဖြူစီမှာချစ်မှုထမ်းနေတာတော်ကြပါပြီ။မိုးတိန်စကလုံးကိုကြပြဆန်းဆန်းသုံးနေ။ဒါကိုဒေါ်ဝင်းခေါင်းထောင်လာပြီးအဲ့တော့ငါနှစ်ကိုပင်စင်ပေးရမလား။အသက်ပြည့်ပင်စင်လားဆေးပင်စင်လားတခါလေးပြော။ဟုတ်เออမဟုတ်ဒေါ်ဝင်းစကားကြောင့်မိုးတိန်ဘာထက်ပြောမှမသိဖြစ်သွားတယ်အတော်ကြာမှသူကောင်းအောင်သူပြန်ကုတ်ပြီးအဲ့ဒါဟိုလေကျွန်တော်ပင်စင်မလို့ခြင်းပါဘူးမေဖြူရဲ့
ချစ်မှုတန်ကောင်းတစ်စိတ်ဖြင့်မေဘီရဲ့အချစ်ကိုသာလိုချင်ပါတယ်မေဘီရဲ့အချစ်ကိုမရရင်ကျွန်တော်ဒီမှာမနေချင်တော့ပါဘူးရွာပြောင်းတော့မှာလားမောင်မင်းကြီးသာကြမ်းမပါစီချမ်းသာပါစီတော့ပြောင်းမဲ့ပြောင်းမြ мян သာပြောင်းမျက်စိနောက်လွန်းလို့ဟုတ်အဲမဟုတ်မိုးတိမ်ကြောင်သွားပြန်တယ်ပြီးတော့ကြံရမရဖြစ်ပြီးခေါင်းကုပ်တယ်ခဏကြာမှအာတင်းပြီးကျွန်တော်ပြောတာရွာပြောင်းမဟုတ်ဘူးကြီးဘဝပြောင်းမှာပါဘဝပြောင်းမှာကျွန်တော်မေဘီကိုမရရင်လူပေါင်နဲ့မနေတော့ဘူးသာသနာပေါ်နဲ့ဝင်ပါလား။သာဓုပါတော့သာဓုပါ။သင်္ကန်းပရိက္ခာလိုရင်လည်းပြောပေါ့။ငါသမီးနေနဲ့မညာရင်ကိုတော်ပြီ။စန္ဒာအကုန်လူပြစ်မယ်။နင်အိမ်တော်ပြုကျင်တဲ့စိတ်ကိုလည်းဖျားသာလူပြစ်လိုက်ကြားလား။ဒေါ်ဝင်းရဲ့စကားကြောင့်မိုးတိမ်တင်းသွားတယ်။ဒါကြောင့်အကျန်စီအမြန်အကောင့်ထဲပေါ်မှာပဲလို့ဆုံးဖြတ်လိုက်ပြီးခါးကြတဲ့ကထုတ်ကိုထုတ်လိုက်တယ်။ပြီးတော့အတန်မာမာနဲ့ကြုတ်ပြောတာဒီလိုမဟုတ်ဘူးကြီး။ဟောဒီမှာတွေ့လား။ကြွက်စေးတော့မေပြုကောင်မောင်မရရင်ကြုတ်ကူးချက်ချင်းကျဆေးတော့ပြီးသေပြစ်လိုက်မယ်ဗျာသေပြစ်မယ်သူစကားကိုအင်္ဂန်းထဲကနားဆွနေတဲ့မေဘီကအပြုံထွက်မကြည့်ပဲသေပါစေမေရဲ့သူသေးတော့သမီးတရံအေးတာပါတကယ်တည်းနေကောင်းခြင်းမနေရတစ်ချိန်လုံးလိုက်နောက်ရှက်နေတာသူသေးတော့အေးရောဆိုပြီးဝင်ပြောတယ်ဒဝင်းကတော့မိုးတိမ်ကိုကြောက်ငေးကြည့်နေတော့မိုးတိမ်ပုံကလည်းတကယ်လုံးမဲ့ပုံကိုဒဝင်းစိတ်ဝင်စားကြည့်နေတော့မိုးတိမ်ပို့ပြီးတော့အားတက်သွားတယ်အကွက်ကဝင်လာပြီကိုဒါကြောင့်ခါကိုမအတန်ကိုမြင့်ပြီးOh, maybe. နင်းငါ့ကိုသေးစီခြင်းနဲ့ပေါ့ဟုတ်လားသေးပါစီတော့စေးတော့ခတ်လို့ရေလိုတော့ရေခတ်တိုက်ရတာပါမေပြူရဲ့စကားကြောင့်မိုးတိမ်တင်းသွားပြီအေးဟေးနင်းငါမသေးစီခြင်းငါသေးပြမယ်ကဲကွာဆိုပြီးခါကြတဲ့အထုပ်ကိုဖြည့်ပြီးပါးစပ်သေးကိုစက္ကနဲပတ်ထည့်လိုက်တယ်ဒဝင်းရဲ့ဟဲ့မလုံနဲ့မလုံနဲ့ဆိုတဲ့တားမြစ်တန်ကိုကြားတယ်ဒါပေမဲ့မမီတော့ဘူးမိုးတိမ်ရဲ့အထုပ်ကပါးစပ်သေးရောက်နေနေပြီသူကလူငယ်ဆိုတော့လှုပ်ရှားမှုကမြန်တာကိုအထုပ်လဲပါးစပ်ထဲဝင်သွားရောသူ့မျက်လုံးဆုံးပြူးကျဲသွားတယ်ချက်ချင်းပဲသူ့သည့်စိတ်ကိုလူစုံတစ်ခုဒိုင်းကနေလာဆောက်တယ်ပထမဦးဆုံးပြင်းမြင်မိတာကကလတင်ရဲ့ပြုံးပြက်ပြက်မျက်နှာနောက်ထပ်တိလိုက်ရတာကနွားချေဟုတ်တယ်နွားချေနွားချေတွေကလတင်ရဲ့မျက်နှာကိုဝက်ခတဲ့ပြန်မြင်တယ်ကလတင်လှုပ်လိုက်ပြီကလတင်မီးသွေးနဲ့နွားချေလဲပေးလိုက်ပြီမိုးတိမ်အဲ့ဒီချိန်ကြမှာငုံထားတဲ့နွားချေကိုမျိုးပဲချရမလားထွေးပဲထုတ်ရမလားဇဝေဇဝါနဲ့မျိုးလုံးကြီးပြူမျက်နှာကြီးရှုပ်မဲ့ပြီးကလေကလေဖြစ်နေတယ်။ဒါကိုဒဝင်းကမိုးတိမ်ကြွစေးတော့ပြီးအစိတ်တက်နေတယ်မှတ်ပြီးဟဲ့ဟဲ့လုံးကြပါဦးမိုးတိမ်တက်နေပြီလားမသိဘူးမိုးတိမ်ကြွစေးတော့ပြီးတက်နေပြီလားမသိဘူးဆိုပြီးမိုးတိမ်ဆေးရီကိုမျိုးမချနိုင်အောင်စက်ကနေထားပြီးလက်ပင်ပြည့်ညစ်တယ်။ဒဝင်းလည်းစိုးရင်စကြောင်တင်တယ်။အာကုန်ညှိလိုက်တာမိုးတိမ်မျိုးလုံးပြူပြီးရှာပါထွက်တယ်။မိုးတိမ်ရှာပေါ်ဟာတွေကိုဒဝင်းတွေ့တော့ဟဲ့ဟဲ့လုံးကြပါဦး။ဘိုက်ထဲဝင်ကုန်လားမသိဘူး။နည်းနည်းပဲကြံနေ။ထွေထွေထွေးပါထွေးတော့ပါဟာဆိုပြီးမိုးတိမ်လက်ပင်ကိုအားကုန်ညစ်တော့တာ။ဒဝင်းရဲ့လော်ဒကြီးစကားကိုမိုးတိမ်ခမျာမာလဲဘာမှမပြောနိုင်ဘူး။ဒဝင်းကြီးလက်ပင်ကိုအတင်းညစ်ထားတာကိုသူခမျာမျိုးလုံးကြီးပြူရှာကြီးထွက်ပြီးမလုံးဖို့ခေါင်းကပြရှာတယ်။ဒါဟုတ်ဒဝင်းကြီးကဘလို့သဘောပေါက်တယ်မသိဘူး။အော်မန်ဒီလောက်ဖြစ်နေတာတော့ရှာထုတ်ပြောင်ပြနေတယ်ပေါ့ဟာကဲဟာဆိုပြီးဘိုက်ထဲကဟာတွေပြန်ထွက်အောင်မိုးတိမ်ရဲ့ဆိုင်ကိုလက်သီးနဲ့ခပီးမြင်းထိုးချလိုက်တယ်။အုတ်ခနဲမြည်တဲ့အတူမိုးတိမ်ရဲ့ပါးစပ်ထဲကဟာတွေဖီရူးကနေပြန်ထွက်လာပြီးဒေါ်ဝင်းရဲ့မျက်နှာကိုစင်ကုန်တယ်။ဒေါ်ဝင်းလည်းမှုန်ပြီးသူ့မျက်နှာကိုသူပြန်ဆန်းလိုက်တယ်။နောက်မှရင်မားနေတဲ့နှံ့ကိုကြာပြီးဟင်?နွားချေနွားချေတွေဟုတ်တယ်။သူ့လက်မှာပါလာတာကနွားချေတွေသူ့မျက်နှာမှာလည်းစင်ကုန်ပြီ။ဒါတော့မသေးကြလို့မိုးတိမ်ရဲ့ထွက်နေတဲ့ရှာပေါ်ကဟာတွေလက်နဲ့တက်ယူပြီးနန်းကြည့်လိုက်တယ်။ဟုတ်တယ်။နွားချေမှနွားချေစစ်စစ်ဒီတော့မှဒဝင်းပို့ပြီးဒေါသထွက်သွားပြီးလက်ပင်ကိုတင်ဖမ်းညစ်ထားရကဟဲ့မသား။နင်းငါ့ကိုနွားချေငုံပြီးမျက်နှာကိုထွေးတာပေါ့လေ။ဟင်?လူပါဝါတဲ့ကောင်ကဲကွာဖြောင်းအောင်မလေးကွဲပါပြီဗျပေါပါဟာ။ပြောတာကကြောက်အောင်ပဲ။ဒဝင်းမိုးတိမ်ရဲ့ပါကိုဖြောင်းနဲ့ချထားလိုက်တယ်။မိုးတိမ်ငယ်တန်ပေါင်းអော်တယ်ဒေါ်ဝင်းရဲ့လက်တံကပြောင်းတယ်မိုးတိမ်ကျဲသုံးလုံးလနှစင်းအောင်မြင်သွားတယ်ဒေါ်ဝင်းကြီးရဲ့တန်လဲကြရောမေဖြူကပါထမိန်စွန်အောင်ဆွဲပြီးထွက်လာပြီးဟင်ငါမိမျက်နှာကိုနွားချေတော့တဲ့ကောင်ကဲမေဖြူတဲ့ကဲဟာဆိုပြီးလက်ကိုနောက်ကျောဘက်အဝေးကြီးလှမ်းရွယ်ပြီးပါးကိုချိန်ပြီးလှမ်းချထဲလိုက်တယ်ဖြောင်းအောင်မလီမီးပွေပါပြီဗျမိုးတိမ်အတန်ကုန်អော်ပြီးထပြေးဖို့လုပ်တယ်ဟဲ့ပဲပြေးမလို့လဲဆိုပြီးဒေါ်ဝင်းကသူ့ပလာကြီးနဲ့မိုးတိမ်ကိုလက်ဘင်းညှက်လျက်ကဆွဲနှိပ်ထားတယ်။မိုးတိမ်ရက်ကန်ရက်ကန်နဲ့ထွက်ပြေးလို့မရဘူး။ဒါ ው ဒေါ်ဝင်းက
အားမလို့အားမရဖြစ်ပြီးပြော့လိုက်တာသမီးရဲ့ပါချရဲဆိုတာဟော်ဒီလိုချရတယ်ကဲဒီမှာကြည့်အမေချပြမယ်ကဲဖြောင်းအောင်မလေးဗျကျွတ်ပါပြီနှချောင်းဒေါ်ဝင်အန်ကြီးကျိတ်ပြီးအားကုန်စော်တယ်ဒေါ်ဝင်ရှေ့ဆောင်လမ်းပြကောင်းတော့မေဖြူလဲအားတက်ပြီးလက်ကိုနောက်ဘက်တပတ်လျောင်လွှဲပြီးရင်အန်ကိုစိတ်လို့အဲ့ဒီတန်လောက်ကရပါတယ်မေယာကဲလာပြီးမေဖြူတဲ့ကွာဖြောင်းအောင်မလေးဗျနှထင်ကြောပြတ်ပါပြီ။အော်သာနဲ့အတူမိုးတိမ်ကောင်းခလီကစားတဲ့ရုပ်လိုဘဲပြန်ညာပြန်လေထွက်သွားတယ်။ဒါဟုတ်တော်ရင်ကမပြတ်နိုင်အောင်ကဲသမီးရေအစပိတ်စုံလေးတစ်ချက်လောက်ပေါင်းတွယ်လိုက်အောင်ရတယ်မိမိကဲ1 2 3ဆိုပြီးနှစ်ယောက်သားဘဲညာစုံပြိုင်သူရိုက်ချလိုက်ရာဖြောင်းဝေါင်အောင်မလေးတော်ဟောမိုးတိမ်အော်မီအော်ရော်တယ်ထီတန်ကဝဘိုးဝါချိုးလိုက်သလောက်ကျဲတယ်ပြင်းချက်ကတော့ပြောမနေနဲ့မိုးတိမ်မျက်စိပါပြဲသွားတယ်သူခင်ဗျာဆက်ပြီးတော့မော်နိုင်တော့ဘူးညာဘက်မျက်လုံးကဘက်ဘက်ကဒေါ်ဝင်းကိုမြင်နေပြီးဘယ်ဘက်မျက်လုံးကမေဖြူစီကိုရောက်နေတယ်ထုံးစံတိုင်းတရေတွေနှက်တွေကြလို့သတိမိသွားတာ5မိနစ်လောက်ကြာတယ်ဗစက်သေးကနွားစီတွေကတဖွဲဖွဲထွက်လို့အဲ့ဒီတွေကမိုးတိမ်ကဗာကြီးပန်းကိုအကူအညီမတောင်းတော့ဘူးအမှန်တော့ဘသူမှအပြစ်ရှိတယ်ရေတော့မသိဘူးဒါပေမဲ့မိုးတိမ်ဆိုတဲ့ကောင်ကဘာပဲဖြစ်ဖြစ်သူများကိုအပြစ်ပုံချတဲ့ကောင်မို့လား။ဒါကြောင့်တကိစ္စမှာလဲသူ့အပြစ်သူမမြင်ပဲဘာကြီးပန်းကိုအပြစ်ပုံချတယ်။ကလဒိန်ကိုညှို့တယ်။အဓိကကတော့ကလဒိန်ကိုပေါ့။သူနွားချင်းငုံလိုက်ရတာကိုမိုးတိန်ကလဒိန်ကိုသွားပြီးတော့ရန်ရှာသေးတယ်။ကလဒိန်ကဘာပြန်ပြောတယ်မှတ်တော့။ကိုမိုးတိန်ကြီးကြွက်ဆေးတောက်ပြီးတေးမဆိုးလို့ကြွက်ဆေးစားနွားဆေးကြောက်ထည့်ပေးလိုက်တာတဲ့။ဒါတိန်အတွက်ဒိန်းစေတနာပဲတဲ့။ကဲမိုးတိန်လဲဘာပြောတာတော့မလဲသူဟာကြွက်စေးမဟုတ်ပါဘူးလို့မပြောရဲဘူးလေဒေါ်ဝင်းတို့မေဖြူတို့တည်သွားရင်သူ့ကိုအထင်သေးသွားမယ်မို့လားဒါကြောင့်အသားလေးငြိမ်လိုက်တော့တယ်ဒါပေမဲ့သူ့ဂျန်စီကငြိမ်မယ်များအောင်မေလားပိုလို့တော့ဆိုလာတယ်ဟိုသူတွေ့တိုင်းဂျန်စီတောင်းဒီသူတွေ့တိုင်းလေမေဖြူတရင်မေနဲ့လုပ်ကိုရှုံနေတယ်ဒီလိုနဲ့နောက်ဆုံးတလားစီစီကိုပြန်ရောက်လာတယ်ဆိုပါတော့တလားစီဆိုတော့ကဘာအဓိပ္ပာယ်တော့မသိဘူးသူကကြက်ကလာမဲသမပြောင်းလို့တလားစီဆိုလို့တလားစီအကြောင်းပြောရအောင်မယ်နာမည်ကတလားစီအသားကမဲမဲတွားကြကြကွန်ကြီးထထနဲ့အရက်ကပူပူစပင်တူတူဒါသူ့ယုံသူ့လောက်ကကြက်ခုံကြက်ခုံဆိုလို့တမျိုးတော့မထင်နဲ့ကြက်သားခုတ်ပြီးရောင်းစားတာရွာမဆိုနာမည်ကြီးကြက်သားတဲ့ကြက်သားရောင်းတဲ့သူဆိုလို့သူတယောက်ပဲရှိတဲ့ပြင်တလားစီကရှိုးတာတဲ့ကလေးမခိုးဘူးရေမထိုးဘူးအတူမရောမှုဒါကြောင့်သူဆိုင်လေးကဝဲသူတွေကအမြဲစီကားနေတော့တာ။နှုတ်ပေမဲ့လူတယောက်မှာစိုးတဲ့အကွက်တစ်ကွက်စီလောက်တော့ရှိကြတာပါ။တလားစီစိုးတဲ့အကွက်ကပြောမချို့ဘူးအပုံပေးဘူးအယိုးတော်စစ်တောင်းလို့မရဘူး။တလားစီကကုခေမှာတထေးစာလို့ပြောလို့ရတဲ့စက်သားရောင်းမိမဲ့ဈေးကွက်စီဝိုင်းစနစ်ဈေးပြိုင်စီဝိုင်းစနစ်တွေကိုတိပုံမရဘူး။အဖိုးကစက်သားရောင်းရဲ့လို့သူ့ဖေကစက်သားတဲ့ဖြစ်သူ့ဖေစက်သားတယ်မို့မလွဲသာမရှောင်သာစက်သားတယ်ဖြစ်လာရတယ်လို့ထင်ရလောက်အောင်ပုံစံကထူအားနေရဲ့နုပ်ပေတဲ့တသက်လုံးဈေးရောက်လာတဲ့အတွေ့အကြုံကြောင့်သူမထူမအားကြောင့်ဒီနေ့တည်လာရတယ်ဖြစ်ပုံကဒီလိုရဲ့လမူတန်းရွာမှာစက်သားဆိုတလားစီမှတလားစီဖြစ်နေစဉ်တလားစီနဲ့ပြိုင်စက်သားတယ်တူထထိုးလာစဉ်ပေါ့ထထိုးလာတဲ့သူကဒေါ်တယုံမာတဲ့ရွှေလက်ကောက်တွေတထောင်စလောက်ထိဝှထားတဲ့ပြင်လူပုံကဖြူဖြူခန့်ခန့်ချိုချိုရဲပြီးတော့သူဈေးရောက်ပုံကအပြုံးကလည်းချိုချိုလက်ကလည်းပိုးပိုးဆိုတော့တရွာလုံးကစက်သားပြိတ္တအလုံးဒေါ်တယုံမဆိုင်ကိုပို့ပြီးတော့စိတ်ဝင်စားလာကြတာပါဒေါ်တယုံမကလည်းခေသူတော့မဟုတ်ဘူးရဲ့ရွာစုံစစ်အောင်စက်သားလှည့်ရောက်နေတဲ့သူအခုမှဒီရွာလေးမှာစက်သားတွေတယောက်တည်းရှိရဆိုတော့ကြားလို့ဈေးကွက်ကိုချဲတဲ့အနေနဲ့ရောက်လာတာရဲ့ဒါကြောင့်ဒီဒေါ်တယုံမဆိုတော့လည်းဘယ်ခေလိမ့်မတုံးဘသူကိုဘလို့ပြောရမလဲဘသူဆိုရင်ဘလို့ရောင်းရမယ်စက်သားစားကြင်အောင်ဘလို့ဆွဲရမယ်ဆိုတာနောကြည့်ပြီးသားနောက်ပြီးသူဇေယောင်မုံကသူများနဲ့မတူဘူးထူကြတယ်ဥပမာလူတစ်ယောက်စက်သား20သားဝယ်တယ်ဆိုပါတော့သူက20သားလေးနဲ့စက်သားကိုဇောက်ထိုးဖြစ်အောင်ချိန်ပေးပြီးတဲ့ပြင်နောက်ထပ်5စက်သားလောက်ခုတ်ဆစ်ထည့်ပေးလိုက်တာရဲ့ဒါကြောင့်စက်သားဝယ်တဲ့သူတွေကလည်းဒေါ်တယုံမလေးခိုးတာရေထိုးတာတာလက်ပိုတဲ့ထင်ရတဲ့သူဆိုင်မှာပဲစက်သားဝယ်ကျင်ကြတာဒီလိုနဲ့ဒေါ်တယုံမရောက်ပြီးတရလောက်ကြတော့မျက်နှာပေါက်ဆူဆူအလေးလည်းမခိုးတဲ့တလားစီဆိုင်တဖြည်းဖြည်းနဲ့အယောင်းဝယ်ပါလာတယ်ဟုတ်တယ်လေပတ်စံပေးရတာချင်းတူတူဆက်ဆံရည်လည်းကောင်း
အပူလဲရတဲ့ထင်းရလက်ဆိုင်မှာလူတိုင်းဝဲကျင်စားတာပါဒါကိုသိတဲ့တလားစီကလည်းဘဲခေပါမလို့ဈေးရောက်နီးနီးပြူဟာတဲတစ်ခုနဲ့ဒေါ်တယုတ်မကိုကြေးရွာဈေးဘော်ကနေပြတ်သက်အလဲထိုးသိမ့်လိုက်တော့တယ်အဲ့ဒီတော့မှတလားစီညံမတုံးဘူးဆိုတာအလုံးသိသွားကြတယ်သူ့လုံးပုံကဒီလိုရဲ့တရက်မနက်စောစောစီဈေးတဲကစူညာစူညာတန်ကြလို့ထားကြည့်လိုက်တော့လာလာတလားစီကြသားဆိုင်မှာရဲ့လူတွေအောင်ခဲလို့လူတွေဘလောက်များတယ်လဲဆိုရင်တိုးတိုးကြကြနေမို့တလားစီဆိုင်ပေါ်ပြိုကျမတက်ပဲဒီကြတဲ့ဟိုက30သားဒီက50သားနဲ့ပြိုင်ဆိုင်အဟုတ်ပြီကြသားကိုအလူရဝယ်နေကြတာနောက်ဆုံးဘလို့မှထိမ့်နေတဲ့ဆုံးကြေးရွာစေတနာဝန်ထမ်းမိသက်တွေနဲ့တားယူရတဲ့အထီးပါပဲလူတွေစိတ်ဝင်စားမယ်ဆိုရင်လည်းစိတ်ဝင်စားစရာပဲကြည်စမ်းတလားစီလုပ်ပုံကဆိုင်ဝါမှာဆိုင်မုတ်ကြီးတစ်ခုချိတ်ဆွဲထားပြီးဆိုင်မုတ်ပေါ်မှာမြေပြူနဲ့မတက်မရဲရေးထားတာကတလားစီဆိုင်မှာအမြဲပြဲဝယ်ယူအားပေးကြတဲ့စက်သားပရိသတ်များကိုဂျေဇူးတုတ်ပြန်တဲ့အနေနဲ့စက်သား30သားနဲ့ထက်ဝယ်ယူသူတိုင်းကိုကန့်စမ်းမဲ့နှိုက်ခွင့်ပေးပါမယ်မဲပေါ့ရင်အာချီတပူလက်ဆောင်ပေးမှဖြစ်လို့စက်သားစားပြီးကန့်စမ်းလိုက်ကြပါဂိုင်းစက်သား30သားအထက်ဝယ်ယူသူတိုင်းကိုအာချီတပူကန့်စမ်းမဲ့နှိုက်ခွင့်ပေးမယ်တဲ့သူပေးတဲ့အာချီကလည်း15ကျပ်တန်အာချီညံစာရဲ့နိုဘီတဲ့လူတွေကလည်းကိုယ်ကံဘလောက်ကောင်းတယ်ဆိုတာသိကျင်ကြတယ်ထင်ရဲ့ငါဝယ်တဲ့သူတွေကလည်းငါမွေတော့ဘူးစက်သား30သားဝယ်ပြီးကန်စမ်းမဲဝင်လိုက်ကြတာပေါ့တချို့စက်သား30သားဝယ်လိုက်ကန်စမ်းမဲတစ်ခါနှက်လိုက်နဲ့50သားတို့တပိတ်သားတို့ထီတောင်ဖြစ်ကုန်ကြတာပေါ့ယောတလားစီခမရမှာလည်းသူတယောက်တည်းရောင်းရတာလက်မလဲတော့လို့တားတော်မောင်ဟာရီကိုကြောင်းပေးမတတ်တော့ပဲသူနဲ့တူဈေးရောင်းခေါ်ရတော့တယ်ဝယ်လူအားကရမ်းများတာကိုဘလောက်ထိများလဲဆိုအရင်တနေ့70ကောင်လောက်ရာနေ70ကောင်30လောက်လောက်ရတဲ့အထိပါပဲဒလာစီတို့စက်ခုံနေတာများတရုတ်တိုင်းကကြည့်ရတာများတော့မှတ်တယ်ဒလာစီကိုကြည့်ပြီးသူနဲ့ဈေးပြိုင်ခေါ်ဒေါ်တရုတ်မှပါဇက်ဟောင်းသားကိုဖြစ်ရောဒီလိုနဲ့နှစ်ရက်သုံးရက်လဲကြာရောအယောင်းဝယ်မကောင်းတဲ့ဒေါ်တရုတ်မကလည်းတမျိုးကြံလာပြန်နေသူကရွာတကာလက်ရောက်နေတဲ့သူဆိုတော့ပို့လို့တောင်ခင်မိသေးတယ်ရွာထဲမြဲအရက်မူးနေတဲ့ဆိုင်ရေးဆရာကိုကိုကိုကြီးကိုအရက်တစ်ပိုင်းတက်ပြီးသူလဲကန်စမ်းမဲ့ပြိမဲ့ကြောင်းကိုလင်းငါလေးတစ်ပုတ်ရေးခိုင်းနေပြီးတော့သူ့ဆိုင်ဝါမှာဆိုင်မုတ်နဲ့ဆွဲပြီးတော့ချိန်ထားလိုက်တယ်ရေးထားတာကဒီလိုရဲ့တရုတ်မှစက်သားဝယ်သူဟာမြေတားတုတ်ပြန်စေတနာမှန်ကန်စမ်းယူထုတ်ဗလာစာအုပ်တဲ့ဂိုင်းတလာစီက15ကျပ်တန်အချီဘူးပေးတယ်သူကပို့ပြီး30တန်ဗလာစာအုပ်ပေးတယ်ပြီးတော့ပါဇက်ကလည်းလာနော်ဒီမှာလဲကန်စမ်းမဲ့တွေပေးတယ်သူများလို15ကျပ်တန်ပေးတာမဟုတ်ဘူး30တန်ဗလာစာအုပ်ပေးတာဆိုပြီးတော့ပါဇက်ကလည်းအဆံပြေအော်ရောင်းနေနိုဘီမဲအတန်းသာကုံသွားတယ်စက်သားပြိတ္တကသူ့ဆိုင်ဘက်ရောင်းလို့တော့မလှည့်ဘူးတလားစီမတလားစီပဲဒီလိုနဲ့မကြဘူးရေတလားလောက်ပဲရှိမှာပဲဒေါ်တေဦးမခင်ဗျာလုံးဝရောင်းဝယ်မကောင်းတဲ့နောက်ဆုံးဆိုင်ဖြုတ်ပြီးတော့အချားရွာကိုပြောင်းပြေးရတော့တာပေါ့အဲလိုဖြစ်ပြီးဒေါ်ကြောင်မှတလားစီကသူ့ရဲ့ဈေးရောင်းနှီးကိုရက်ဝိုင်းမှာဖောက်တယ်ပြန်ချတယ်သူပြောတာကဒီလိုရေကျွန်တော်15ကျပ်တန်အာချီကန်စမ်းမဲ့ပြည့်ရနော်လူဝဲတယ်သူနော်30တန်ဗလာစာအုပ်ပေးတယ်လူမွယ်ဘူးကျွန်တော်ညံရှိတယ်နော်သူညံမရှိဘူးတလားစီတစ်ခါလဲစဉ်းစားတယ်တလားစီရောင်းဝယ်ကြလာတယ်အရောင်းဝယ်တလောက်အောင်နော်ကန်စမ်းမဲ့ပြည့်တယ်လူတွေစိတ်ဝင်အောင်စောင်းအောင်ဘာပေးမလဲကျွန်တော်စဉ်းစားတယ်အကိုတို့လည်းတည့်ရတိုင်းအိမ်တိမ်မှာဈေးဝယ်တယ်နော်အိမ်ရှင်မမိမတွေပဲဈေးဝယ်တယ်မိမတွေနော်အလားကြိုက်တယ်သူတို့နော်တစ်ချိန်လုံးလှကျင်တယ်ဒါကြောင့်15ကျပ်တန်အချီကန်စမ်းမဲ့ပေးတယ်သူတို့အလှပြင်လို့ရတယ်ဒေါ်တယုတ်မ30တန်ဗလာစာအုပ်ပေးတယ်ဈေးပိုကြီးတယ်ဒါပေမဲ့အင်ရှင်မတွေအလှပြင်လို့မရဘူးဒူးဒူးအဲလောက်ဆိုတလားစီကြံကြံဘလောက်ကောင်းကြောင်းသိလောက်ရောပေါ့မန်တော့ကန်စမ်းမဲ့တွေဘလောက်ပေးပေးလူတွေနဲ့တင့်တော်မှစိတ်ဝင်စားကြမှာပေါ့တလားစီဆိုရင်ကြည့်ရောင်းနာကကျက်သားပေးတာကအချီဒါပေမဲ့လူတွေနဲ့လိုက်ဖက်တော့သူ့ကြံကြံအောင်မြင်တယ်ဘလောက်ထိအောင်မြင်တယ်လဲဆိုရင်အဲ့ချိန်ကရွာထဲမှာမျက်နှာဖြူဖြူနဲ့ကောင်မလေးတွေမြင်ရင်မေးစရာမလိုဘူးသူ့မှာချက်တာကြက်တာသူလူထတာကတလားစီရဲ့အာချီတလားစီကအဲ့ဒီလိုမျိုးရဲ့သူကညံလဲကောင်းတယ်ညံကောင်းတဲ့ပြင်ပေါ့ပေါ့ရှာရှာလဲတွေ့တတ်တယ်ဒါကြောင့်မိုးတိန်ကတလားစီကိုအာကိုတာအခုလဲကြည့်လေမိုးတိန်ကိုတလားစီဂျံပေးလိုက်ပြီမိုးတိန်နော်တခါတည်းကျိုးဆွဲချအသေးလိုက်ဘာကွာတလားစီစကားကြောင့်မိုးတိမ်မျိုးလုံးပြူပြီးထားရတယ်။တလားစီကတော့အေးစစ်စစ်ပဲအရက်ခွက်ကိုတဖြည်းဖြည်းစရင်ဟုတ်တယ်မင်းတခါတည်းကျိုးဆွဲချသေးလိုက်
မင်းမင်းမိုးတိမ်မျိုးလုံးကြီးပြူအန်ကြီးချိန်ပြီးဒေါသထွက်နေတာတတ်သွားမလားတော့မှတ်ရတယ်လက်သီးကြီးဆုပ်အန်ကြီးချိန်ပြီးညင်နေတာတော်ကြားမှာတလာစီမျက်နှာကိုလညွန်းငေါက်ထိုးပြီးဟေးကောင်တလာစီမင်းငေါက်တေချောင်းကြံနေတာလားမိုးတိမ်ရဲ့စကားကိုတလာစီကပေါင်ကိုပုတ်ပြီးအားရဝမ်းသာနဲ့ဟေးဒါကိုပြောတာအေးပါမင်းကိုမင်းတေချောင်းကြံတော့လို့ရမှာဒရုမီကြီးရဲ့ဘာရဲ့သလားစီစကားကြောင့်မိုးတိမ်ကြောင်သွားပြန်တယ်။သလားစီကမိုးတိမ်နာကပ်ပြီးဟုတ်တယ်နော်။မေပြူတို့တော်ဝင်တို့ကမင်းကိုမင်းတခါတည်းတေချောင်းကျန်တဲ့လူကိုမြင်မှဖြစ်မယ်။မိုးတိမ်သူ့ကောင်းသူပြန်ကုပ်လိုက်တယ်ပြီးမှခေါင်းခါပြီးငါမရှင်းဘူးကွာ။ဒီလိုလေကွာ။မင်းအိမ်ကနေကျိုးတချောင်းယူသွားကွာ။ပြီးရင်နော်။ဒေါ်ဝင်တို့မေပြူတို့အိမ်ထုတ်တန်းဖို့တက်ထုတ်တန်းဖို့ကျိုးကိုချီကျန်တဲ့စားကိုလည်းပင်မှဂွင်းရှော့လုပ်ပြီးဆော့။ပြီးရင်နော်။ဒေါ်ဝင်သမီးနဲ့ကျွန်တော်ကိုပေးစားမလား။မပေးစားဘူးလားမေမပေးစားဘူးဆိုရင်မေပြူကိုနင်းငါ့ကိုချစ်လားမချစ်ဘူးလားမေမေပြူနော်တခါတည်းချစ်တယ်မချစ်ဘူးပြောခုမုံမို့နင်းပြန်တစ်ခါချစ်ဖို့ဘွားတေးလို့ပြောဒီလိုထိထိမိမိပြောသူကမှမချစ်ဘူးဆိုရင်ခုံချလိုက်တော့ဟာလပင်းကျုပ်ဝင်းဆိုခုံချတော့သိမှာပေါ့ကွာခွီးမှာပဲထက်သရီအဲ့ဒါကြောင့်မေပြူမင်းကိုမကြိုက်တာမင်းအဲ့ဒါကြောင့်မေပြူနဲ့မရတာဒါလိုတယ်ဒါဒါသလားစီသူကောင်းကိုလက်ညှိုးထိုးပြတယ်မိုးတိန်ကမျက်မှောင်ကျုပ်ပြီးလာပြန်မိတာဘာလို့လို့လဲအုံနောက်လေအုံနောက်စက်မှာတော့အုံနောက်ရှိရေနော်နေမှာမရှိဘူးတခါတည်းကျိုးကွင်းဆိုခုံချတယ်ဆိုမှကိုကိုတည်အောင်တော့ဘယ်လောက်မှလဲဒါဆိုရင်အာကြကြဟာကောင်ရကျိုးကိုနော်ထုတ်တန်းနဲ့နော်ကြမ်းမြင့်မိတဲ့လောက်တိုင်ပြီးတခါတည်းခုံချမှာဗောနင်းနော်တော်တုံးခုံချရင်အေးလေကွာအဲ့လိုခုံချရင်နင်းလည်းပင်ဘယ်အစ်တော်မှလဲကျိုးရှင်ရှိတဲ့လောက်ခွေခွေလေးပဲကြကြတစောင်းမဲကြကြအေးစေးပေါ့ဒါပေမဲ့အိုက်တင်ကိုတော့အကယ်ဒမီရှော့လောက်ရမယ်နော်ပေါက်ပြီမိုးတိမ်ပေါက်သွားပြီတော်ပြီညီလေးမိုးတိမ်ပေါက်သွားပြီသဘောကကျူးရှိတချောင်းယူထုတ်တန်းပေါ်တက်ဒေါ်ဝင်ခမသမီးနဲ့ကျုပ်ကိုပေးစားမလားမပေးစားဘူးလားခက်မမာမေးမပေးစားဘူးဆိုရင်ထုတ်တန်းပေါ်ကျိုးချီပြီးရင်မေးပြူငါ့ကိုချစ်လားမချစ်ဘူးလားလို့မေးမချစ်ဘူးဆိုရင်လည်းဘင်းမှာကျိုးကွင်းဆော့နောက်ဆုံးအနေနဲ့ချစ်မလားပေးစားမလားနှစ်ယောက်လုံးဖြည့်ဆိုပြီးတခါတည်းလေးသံမမနဲ့မေးသူတို့ကမလို့ရဲဘူးထင်ပြီးမချစ်ဘူးမပေးစားဘူးဆိုရင်တခါတည်းအောက်ကိုခုံချအဲ့တော့မှအော်မလေးတော့ချစ်ပါမယ်ကြိုက်ပါမယ်ပေးစားပါမယ်ဆိုပြီးဖြစ်ကိုကကျင်းမြေပေါ်ကစောက်ကြောက်လေးထိုင်ပြီးတောက်ကျိုးရှည်သွားလို့ပေါ့ကွာလို့ပြောပြီးကိုင်းပွဲပြက်ပြီးမိုးတိမ်မိမရပြီဟာဟာဟာမိုးတိမ်ကသူ့ဘာသာသူပြောပြီးသူ့ဘာသာသူသဘောကျနေတယ်ဒါကိုတလာစီကလည်းအမြောက်သမားမို့အဲ့ဒီတော့မနေပါဘူးမိုးတိမ်ရေထုတ်တန်းပေါ်တက်သွားကလေးကဒေါ်ဝင်းကတားရေအဲ့ဒီလောက်ထိမမိုက်ပါနဲ့ဆိုပြီးဖြစ်မေဖြူလေးကလည်းမလုပ်ပါနဲ့ကိုကိုမိုးတိမ်ရေမေဖြူမယူလဲအမေယူပါမယ်ဆိုပြီးဟာမင်းဟာကလည်းကွာသူ့အမေနဲ့ကြီးညားနေတော့တာမိုးတိမ်စကားကိုတလာစီကရည်ရင်လကားစားတာပါကွာမင်းအတွက်ငါဝမ်းသာလွန်းလို့ပါအောင်ဝဲကြိုဖြစ်ဆိုပြီးသူ့ရက်ခွက်ကိုမြှောက်လိုက်တယ်မိုးတိမ်ကပါအားရဝမ်းသာနဲ့ခွက်ကိုမြှောက်လိုက်တယ်ကျေးဇူးတင်တယ်တလာစီမလိုဘူးတကယ်ချင်းမင်းရဲ့ချေအောင်မြင်မှုတို့လေဖာသီးပါသာဘယ်နေနိုင်မလဲကွာကိုသီးတလောက်တက်တလောက်တော့ငါရဲ့ theory ကိုအစတည်းကမင်းသုံးရင်တခါတည်းအခုဆိုတားသုံးရောက်တော့ရနေလောက်ပြီတိနာကြအောင်မြင်ပါစေကွာဒါတလာစီရဲ့ဆူတောင်းစကားရော်လန်ရှောက်ကျိုးဝေးကိုဆလဲတိုင်းပြီးခကြံရိုင်းလေးလမ်းလျှောက်လာတဲ့မိုးတိန်ကိုတွေ့ရတယ်ဒါကတိတ်တော့မဆမ်းပါဘူးမိုးတိန်လှွတ်ချောင်းချထားတဲ့နွားတွေပြန်ဖမ်းဖို့ဒါမှမဟုတ်ရိုးထဲမှာကိုင်းသွားထောင်ဖို့ဒီလောက်ထင်ကြတာရဲ့အမှန်တော့မဟုတ်ဘူးရဲ့မိုးတိန်သူ့လက်ပင်သူကျိုးဝင်းစဖို့ဘယ်သူအကြံလဲမမေးနဲ့ဒါကတလာစီရဲ့ကြံမိုးတိန်ကတော့ဒီခါတော့အောင်မြင်ပြီဆိုတဲ့စိတ်နဲ့ပီတိတွေဝေးခြေလန်းတွေတွက်လို့တလာစီအကြံကိုသူကသဘောကျတယ်ဟုတ်တယ်ဒီအကြံကအသားလဲမနာတဲထဲရင်ဖို့ဖြစ်နိုင်ဆုံးနီးစနစ်မဟုတ်လားနော်ဒေါ်ဂျုံတတိကောင်းတဲ့လူတော်ဒီလိုလက်ပင်ကျိုးဝင်းစပြီးခုံချတာကြည်ရဲမှာမဟုတ်ဘူးရဲ့ဒေါ်ဝင်းတို့မေဖြူတို့ဆိုတာဘလောက်တက်တီကောင်းတာလိုက်လို့သူထုတ်တန်းမော်ရောက်တာနဲ့သူတို့တေးထွက်နေလောက်ပြီးကြောက်လွန်းလို့မိုးတိန်ပီတိတွေဝေလို့ပြုံးလိုက်တယ်ပြီးတော့အကြံဉာဏ်ပေးတဲ့တလာစီကိုလည်းချီကျူးတယ်ဟုတ်တယ်လေဒီလိုအကြံစီကောင်းမျိုးတော်ရုံတယုံလူကရတတ်တာမှမဟုတ်တာတလာစီတို့လိုရှာရှာကြံကြံတွေးနိုင်တဲ့သူမလို့သာရတာနောက်ပြီးကတိကသက်တွေးနိုင်တာဒီလိုအကြံကောင်းလို့ကတော့တလာစီပြောသလိုသူမေဖြူနဲ့ညားပြီးတာခလေးသုံးယောက်တောင်ရနေလောက်ပြီမိုးတိန်ပီတိစိတ်နဲ့လှမ်းလာလိုက်တာဘာကြတာလိုက်လို့ဟော
မေပြူရိုးအိမ်ကိုရောက်ပါပြီ။ငိုဒိန်ပို့ပြီးတော့ဝမ်းသာသွားတယ်။ဘာကြောင့်လဲဆိုတော့ဒီတစ်ခါသူ့ကိုနှောက်ရှက်မဲ့အဖြက်ကောင်ကလဒင်ကိုမှမတွေ့ခဲ့ရလို့ငိုဒိန်ပြောပြီးမေပြူရိုးအိမ်ထဲကိုလှမ်းဝင်လိုက်တယ်။သူ့လမ်းနဲ့ခြေလမ်းနှစ်လမ်းလောက်ပဲရှိုံမဲ့သူ့မျက်နှာကြီးမဲသွားတယ်။မဲလဲမဲကျင်စရာဟုတ်တယ်။မေပြူရိုးအိမ်ကကောက်ကွာကောက်ကွာလှမ်းထွက်လာတဲ့လူတယောက်ကလဒင်။ငိုဒိန်ကလဒင်ကိုမြင်တော့ဒေါသထွက်သွားတယ်။ခုနမတွေ့ရလို့ဆိုပြီးဒီဒေါသဖြစ်ပြီးငယ်ရိတ်တက်ဆောက်တယ်ဒါကြောင့်လမ်းလက်ဆခြေလမ်းကိုရက်ပြီးဟေးကောင်ကလေးတွေမင်းဒီဝိုင်းထဲကိုဘာလို့လာတာလဲကွာဟေးဆိုပြီးမစီမဆိုင်သူ့အိမ်ဝိုင်းဟန်လိုမျိုးနဲ့လှမ်းဟောက်တယ်ကလေးတွေကတော့တည့်ရက်တိုင်းမဖြုံပါဘူးမဖြုံတဲ့အပြင်ဆက်ဖြည့်ဖြည့်မျက်နှာလေးနဲ့ဩဘသူများလဲလို့ကိုမိုးတိန်ကြီးကိုဒီမာလေးဒုံဝင်းကခိုသားစားခြင်းနဲ့ဆိုလို့ခိုလေးများတစ်ကောင်စားနှစ်ကောင်စားရတာနဲ့တရီယာပြီးပြေးလာတာအိမ်ထဲဝင်ပြီးစားသွားပါအောင်ကိုမိုးတင်ရဲ့ခိုသားကတငင်နာဆင်းနေပြကလဒင်ရဲ့စကားကြောင့်မိုးတင်ထောင်းနေဒေါသထွက်သွားတယ်ဒါကြောင့်အတန်ကိုမြင့်ပြီးဟဲ့ကောင်မင်းကောင်တငင်နာမဆင်းတဲ့ကောင်များမှတ်လို့လားတငင်နာဖြစ်နေတာမင်းရုပ်ကောလင်ငန်းဆွဲနေသလိုပိုလီယိုပဲဖြစ်တော့မလို့နဲ့မိုးတင်ရဲ့ဒေါသကြီးစကားကိုကလဒင်ကဘာမှမသိသလိုနဲ့တဟဲကြည့်ပြီးဩဟုတ်လားမသိပါဘူးဗျာကမိုးတဲ့ကြီးတခါလားမေပြူးရှိကိုပလင်းနဲ့ကိုခေါင်းကိုပြန်ရိုက်ပြီးဝယ်ယူပြန်သလားလို့ကြားမိသလိုပဲဟဲ့ကောင်မင်းမိုးတိန်ကလဒိန်ကိုထိုးဖို့ပြေးဝင်သွားတယ်ဒါကိုကလဒိန်ကလက်ကပြပြီးဟိုးကိုမိုးတိန်ဟိုပါမေပြူးတို့ကြည့်နေတယ်ဗျမေပြူးတို့ကြည့်နေတယ်ဆိုတော့မိုးတိန်ကိုရှိန်ဝန်တက်လိုက်တယ်ပြီးတော့မေပြူးတို့ဘက်ဝေးကြည့်လိုက်တယ်မေပြူးတို့သားမိကသူတို့နှစ်ယောက်ကိုကြည့်နေတာဒါကြောင့်ဒေါသကိုပြန်ထိန်းထားလိုက်ရတယ်နောက်ခါကိုသမင်းသားများထောက်သလိုလက်ကောက်ဝင်နဲ့ထောက်ပြီးဟေးကောင်မင်းမေပြူလို့ရှိအောင်ကိုကန်ကောင်းသွားတယ်မှန်။နောက်မို့ရင်ငါလက်သေးကမင်းမျက်နာပေါ်စုံကျဲပြီးသားပဲ။မိုးတိန်ရဲ့ကျင်းဝါးစံကိုကလဒိန်ကဖြေးကနေကြည့်ပြီးဟေးဟေးသိပါတယ်ဗျာ။ကမိုးတိန်ကစနေသားနေတဲ့ရေတက်မှာဖွာမှန်း။နားနဲ့နေပါဦးဒီကျိုးကြီးကဘာလုပ်ဖို့တော့မေပြူကိုကျိုးနဲ့တုတ်ပြီးထမ်းပြဖို့တော့မဟုတ်တော့ပါဘူးနော်။ဟေးကောင်မင်းလည်းတစ်ခုမှမပါဘူး။ငါဘာသာငါမေပြူကိုကျိုးနဲ့ပဲတုတ်ကုန်ဒီအိတ်နဲ့ပဲထဲတဲ့မင်းဘူးတပြားသားမှမပါဘူးမိုးတင်ရဲ့ဒေါသကြီးစကားကိုကလဒင်ကဖြဲကနေရည်ပြီးမပါပါဘူးဗျာမသိပါဘူးကိုမိုးတင်ကြီးအကျံစီကိုကျွန်တော်သိပါတယ်ကလဒင်ရဲ့စကားကြောင့်မိုးတင်တွန့်ဝင်သွားတယ်ကလဒင်ကသာဘာမှဖြစ်တယ်လို့ဟန်မျိုးနဲ့သွားပြီကိုမိုးတင်ရေကိုမိုးတင်ကြီးအောင်မြင်ပါစေလို့ဆုတောင်းပါတယ်ဟဲဟဲဆိုပြီးထွက်သွားတော့တယ်မိုးတင်ကကလဒင်နောက်ကျောကိုကြည့်ပြီးကလဒင်ငါနဲ့မေပြူညားပြီးရင်ပရမသုံးရတဲ့ကလေးမင်းနာမည်ပေးပြီးစိတ်ရှိလက်ရှိကိုတွေ့ပြအောင်မယ်လို့စိတ်ထဲကကြိမ်းဝါပြီးမေပြူတို့အိမ်ဘက်ကိုလှည့်ဝင်လိုက်တယ်။ဟဲ့ဟိုကောင်လေးကျိုးတခွေနဲ့ဘာလုပ်ဖို့တော့ဒိုးချံဝိုင်းနဲ့မင်းနွားတွေဝင်လာလဲမတွေ့ပါအောင်ဟဲ့ရုပ်ရုပ်တော့မလုပ်နဲ့နော်ဒေါ်ဝင်းချောင်းသိတယ်မဟုတ်လားဒေါ်ဝင်းကြီးကမိုးတိန်ထဲဥအောင်ကြိမ်းဝါလိုက်တယ်။ဒါအောင်မိုးတိန်ကအိမ်ကပြင်မှာဝင်ထိုင်ပြီးမျက်နှာထားတင်းတင်းနဲ့ကျုပ်နွားဝင်လို့မဟုတ်ပါဘူးကြီးရာကြော့ဝင်နေလို့ဗျာကြော့ဝင်နေလို့မိုးတရင်စကားဒဝင်းကဥတောင်ကြောင့်နဲ့မျက်မှောင်ကြုတ်ကြည့်ပြီးဗာလေနင်းကကြွက်တကောင်လို့မျိုးချလိုက်လို့လားဟာဘယ်နဲ့ကြွက်တကောင်လို့မျိုးချရမှာတော့ကြီးရကြွက်ကသူ့ဘာသာသူဝင်လာတာဟဲ့ဘယ်လိုလုပ်ကြွက်ကသူ့ဘာသာသူဝင်လာတော့ကြွက်တောင်ဝင်လို့ရတယ်ဆိုတော့နင်းဘယ်ပေါက်ကဒီလောက်တောင်ကျယ်နေလို့လဲဒဝင်းရဲ့စကားကြောင့်မိုးတိန်စိတ်ညစ်သွားပြီးခေါင်းကိုတဖြည်းဖြည်းကုပ်တယ်ပြီးမှကဗျာတန်စာတန်နဲ့အကြီးနဲ့ဝေးပြန်ရောကျုပ်နှလုံးသားထဲကြွက်ဝင်နေတာဗျကြွက်ဝင်နေတာဝင်နေတဲ့ကြွက်ကဟော်ဒီမေဗျူးဆိုတဲ့အချစ်ကြွက်ဗျအချစ်ကြွက်ကလေးဝင်နေတာမေဗျူးပြာလက်စဆံပန်းကိုဘောက်ကရန်ပြစ်ချပြီးလာပြန်ပြီတနာယူကိစ္စရှင့်ကိုပြန်ချစ်ဖို့ညဲ့ပါလေဆိုပြီးမျက်နာကိုရှုပ်မဲ့လို့အိမ်ခန်းထဲဘောက်ဆက်နဲ့ဝင်သွားတယ်မေဗျူးလည်းဝင်သွားရောမိုးတိန်ပိုတင်းသွားပြီးတမ်းမမနဲ့ဤဝင်အကြီးဝင်းသမီးကိုမပြောတော့ဘူးလားဒေါ်ဝင်းမျက်လုံးပြူးသွားပြီးဟဲ့ငါကဘာပြောရမှာတော့ဘာလဲနင်းကိုဟိုတခါလိုပါချဖို့လားမလုပ်ပါနဲ့တော့နင်းမျက်နာစပရင်သာမပြတ်တာတို့မှလက်နာလုံးလို့နှစ်ရက်လောက်ပြုတ်လူပြီးတော့စီးထရတာဒေါ်ဝင်းရဲ့စကားကြောင့်မိုးတိမ်ရှက်ကိုရှက်ကန်းပြတ်သွားပြီးဟာကြီးကလည်းပြီးခဲ့တာတွေဇကြောင်းပြတ်မနေပါနဲ့တော့အခုကျုပ်လာတဲ့အကြောင်းရင်းသာဆွေးနွေးစမ်းပါစူးစမ်းပါအောင်အခုလာတဲ့ကိစ္စမိုးတိမ်မျက်နှာကိုတင်းလိုက်ပြီးမေဖြူကိုကြည့်ကမေဖြူလေးကျုပ်ပေါ်ဘလို့သဘောထားတယ်ဆိုတာဖြူစီမဲစီအင်းနယ်လီမြည်စီကိုလည်းမဲစိတ်တွေကဝေခွဲပြပါ
မောင်သေးညာရဲ့ဟဲ့ဒီလောက်မျက်ခွက်ဆုပ်အောင်စော်ထားတော်တော်မှာနင်ကအဖြူမဲမကွဲသေးလို့လားမသားရဲ့ဟင်မေဖြူလေးရဲ့ချစ်ကိုမရရင်ကျုပ်လူလောကမှာမနေကျင်တော့လို့ရည်ရဲဟုငိုသံကြီးဖြစ်ပြောတယ်ဟဲ့နင်ကနွားချေတွေထဆောက်အောင်လို့လားဒေါ်ဝင်းကလက်နှကြားထားတယ်ဒါကမိုးတိန်ကတစ်ချက်တွန့်သွားပြီးမှတတိရှိတဲ့ပုံစံမျိုးဖြစ်အောင်မျက်နှာကြီးရှုပ်မဲ့လိုက်ပြီးဘယ်နဲ့နွားချေစားရမှာလဲဟောဒီမှာပါလေတွေ့လာကြီးမိုးတိန်ကသူ့ခုံးပေါ်ဆလွဲတိုင်းထားတဲ့ကျိုးကိုပုတ်ပြားတယ်ဒေါ်ဝင်းကငေးကြောင်ကြည့်နေတော့အဲ့ဒီကျိုးနဲ့ကျုပ်ကိုကျုပ်လက်ဝင်းကျိုးချီပြီးထုတ်တန်းပေါ်ကခုံချမှာပါသူစကားကြောင့်ဒေါ်ဝင်းလန့်သွားပြီးဟဲ့ဟဲ့ဟဲ့အဲ့လိုတော့မလုပ်ပါနဲ့လေအဲ့လိုမလုပ်နဲ့ဒေါ်ဝင်းကိုကြည့်ရင်မိုးတိန်အတက်သွားပြီးဘယ်နဲ့ရည်ဝင်ကျုပ်တင်မာကိုစိုးရင်လို့လားမိုးတိန်စကားကိုဒေါ်ဝင်းကခေါင်းခါလိုက်ပြီးဟဲ့ကောင်ရဲ့နင်းတိမာစိုးရင်လို့ပြောတာမဟုတ်ဘူးငါရင်ပြိုကြမှာစိုးလို့ပြောတာနင်းဝိတ်ပေါ်ကြီးနဲ့ခုံကြရင်ငါရင်ပြိုကြမှာစိုးရင်လို့တားနေရတာဟဲ့အင်းဒေါ်ဝင်းရဲ့စကားကြောင့်မိုးတိန်ဘာဆက်ပြောမှမသိဖြစ်သွားတယ်နောက်ထုံးစံတိုင်းသူဆိုပြင်သူဆွဲနှုတ်ပြီးအကြံထုတ်တယ်။တော့ကြာမှအာတင်ပြီးဩကျုပ်တက်ကိုဒီရင်တော့တန်ဖိုးမထားဘူးပေါ့လေဟုတ်လားတွေးကြသေးတာပေါ့မိုးတိန်နေကွာအခုချက်ချင်းကိုလက်ဘင်းကျိုးဝင်းဆိုပြီးခုံချပြမယ်ဆိုပြီးကျိုးကိုလွယ်ပြီးအိတ်ထုတ်တန်းပေါ်ကုတ်ကတ်တက်သွားတယ်သူကိုကြည့်ပြီးဒေါ်ဝင်းကြီးကဟဲ့ခိုးမသားလေးမလုံနဲ့လေငါရင်ကခိုင်တာမဟုတ်ဘူးရက်လို့ပြောနေတယ်မရဘူးလားဒေါ်ဝင်းအော်စံကြောင့်မေဖြူကပါအိတ်ခန်းထဲကထွက်ကြည့်တယ်ထုတ်တန်းပေါ်ကမိုးတိန်ကိုတွေ့တော့မျိုးလုံးပြူသွားတယ်။ပြီးတော့အတန်စစောနဲ့ဟဲ့ဟိုလူကြီးအိတ်ထုတ်တန်းပေါ်တက်ပြီးဘာလုပ်တာလဲတော့ကျုပ်တို့ရင်ပြောကြတော့မှပြန်စင်းမှဟိုလူကြီးရဲ့ကိုသေးရင်ကိုရင်ကိုပြန်လို့ဆိုပြီးတော့ ਔ တယ်ဒါကိုမိုးတိန်ကသူ့ကိုမသေးသေးချင်းလို့တားနေတယ်များမှတ်လို့လားမသိဘူး။မျက်နာမမဟမ်းမမြနဲ့မစင်းနိုင်ဘူးမေဖြူ။မင်းမငါ့ကိုမချစ်ဘူးဆိုရင်ငါလည်းပင်ကကျိုးဝင်းဆိုပြီးခုံချတာပါ။ကြည့်နေစမ်းပါမိုးတိန်နဲ့ဟာအချစ်တော့အသက်ဆုံးရဲတယ်ဆိုပြီးထုတ်တန်းကိုကျိုးနဲ့တေချာချီလိုက်တယ်။ဒါကိုဒေါ်ဝင်းကမျိုးလုံးကြီးပြူပြီးဟဲ့ကောင်လေးပြောနေရမရဘူးလား။ငါရင်ပြူကြရင်တော့နင်းမလွယ်ဘူးမှန်တော့။ဟေးလူကြီးမလုံနဲ့မလုံနဲ့ဆိုအလို့တော့မေဖြူနဲ့ဒေါ်ဝင်းအတန်တွေကဆူညံနေတယ်။ပြီးတော့မိုးတိန်ကိုပြောမရတဲ့ဆုံးမိုးတိန်ခုံချရင်လွတ်နိုင်အောင်သူကြနိုင်တဲ့နေရာနာကကွင်းရီတို့ဆမ်မန်းတို့ကိုရှင်းပေးလိုက်တယ်။မိုးတိန်ကတော့ဂယုမဆိုင်တော့ဘူး။ကျိုးကိုကွင်းရှော့လုပ်ပြီးသူ့လက်ဘင်းကိုသူဆွလိုက်တယ်ပြီးတော့ကျိုးတွေကိုဘယ်နေရာမှမညှိအောင်တေချာရှင်းပြီးအောက်ကိုငုပ်ကြည့်လိုက်တယ်သူ့ကျိုးကလက်ဘင်းနဲ့ခြိထားတာတောင်အောက်ကိုထိလောက်အောင်ရှည်နေတယ်ပြီးတော့ကျိုးကိုရှင်းအောက်ကိုကြည့်တယ်အောက်မှာမေဖြူကိုမြင်တော့အားတက်သွားပြီးအတန်ကြဲကြဲနဲ့အော်မိလိုက်တယ်မေဖြူနင်ငါ့ကိုချစ်မှလားမချစ်ဘူးလားတေချာပြောစမ်းမေဖြူကလည်းသူ့ကိုကြည့်ပြီးပြန်ဟောတယ်မချစ်ဘူးမချစ်ဘူးဒါဆိုငါခုံချလိုက်မယ်မခုံချနဲ့မခုံချနဲ့အိမ်ပြိုမယ်မေဖြူကအိမ်ပြိုမှာစိုးလို့တားတယ်ဒါနဲ့မေဖြူကိုမရတော့မိုးတိန်ဒေါ်ဝင်းဘက်ကိုလှည့်ကြည့်လိုက်တယ်အကြီးဝင်းသမီးနဲ့ကျုပ်ကိုသဘောတူလားတူဘူးမတူရင်ခုံချလိုက်မယ်ခုံချနဲ့အိမ်ပြိုမယ်ဟိုကအိမ်ပြိုမှာစိုးလို့တားနေတာဒါကိုမိုးတိန်ကဘလို့စိတ်ကြီးဝင်သွားလဲမသိဘူးဟောခင်ဗျားတို့ကကျုပ်သက်ကိုအိမ်လောက်မှာတံပိုးမထားဘဲကိုကဲဒီလောက်တောင်ဖြစ်တာခင်ဗျားတို့မချင်ရင်ကျုပ်ခုံချပြီဗျာကဲလာလေ1 2 3ဆိုပြီးထုတ်တန်းပေါ်ကဟိုဝင်နေခုံချလိုက်တယ်မိုးတိန်ခုံချတာမြင်နေဆိုရင်ပဲဒေါ်ဝင်းနဲ့မေဖြူတို့ကိုမျက်လုံးကိုပိတ်ပြီးအောင်မလေးတော့ပြိုပါပြီအမေကြီးလှုပ်ကြပါအောင်ကြပြီတော့ဆိုပြီးအတန်ကုန်စော့ရော်တယ်သူတို့စိတ်ထဲမှာမိုးတိန်တစ်ခုဖြစ်ပြီလို့ထင်နေကြတယ်ဟုတ်တယ်လေခုံချတဲ့အချိန်ကမနှဲပဲကိုနောက်မှမရေတရေမျက်လုံးဖွင့်ကြည့်လိုက်တော့အိမ်ပြင်မှာလက်ဘင်းကျိုးလက်စီပြီးစောင်းကြောင်ထိုင်နေတဲ့မိုးတိန်ကိုတွေးလိုက်တယ်။ဒီတော့မှနှစ်ယောက်လုံးပေါက်ကွဲသွားပြီ။ဟမ်မသားနင်ကတလောက်တောင်တားရကြကသေးကျင်နေဟုတ်လား။အေးတေးရစီမဲဆိုပြီးဒေါ်ဝင်းအင်တကားတောက်ကလေးနှစ်သားခင်းတို့ကြီးပြေးဆွဲလိုက်တယ်။ပြီးတော့မိုးတိန်စီစွတ်ကနေပြေးဝင်သွားပြီးအားရပါရဒုတ်ကိုလွှဲပြီးရိုက်ထည့်လိုက်ရ။ကဲဟာကတောင်အောင်မလေးဗျာသေးပါပြီ။ဒေါ်ဝင်းရဲ့လက်ကမှန်တယ်။မိုးတိန်ရဲ့နှစ်ဖူးကိုဒဲထီတယ်။မိုးတိန်အတကူအော်ပြီးပြေးပြီပြေးရပြေးတယ်ဒါပေမဲ့သူတိတ်မပြေးလိုက်ရပါဘူးလက်ဘင်းကိုကျိုးချီထားတာဆိုတော့ဘယ်ကူမှလည်းဝိုးဝေးပြေးလို့မရဘူးကျိုးလည်းတင်းသွားရောဥက္ခနဲ့မြည်တဲ့အတူဆက်မပြေးနိုင်တော့ဘူးလက်ဘင်းကကျိုးကိုကန်ပြီးရက်ကန်ဖြစ်နေတော့တယ်ကျိုးကလည်းသူ့ချိန်နဲ့ပြေးတာမို့လက်ဘင်းကချွတ်လို့မရဘူးဒါ ਉਹ ဒေါ်ဝင်းကအခွင့်ကောင်းอยู่နောက်ကပြေးလာပြီးဩနင်ကငါရိုက်တာတောင်ထပြေးနေတာပေါ့လေ
ကဲဟာသေရင်နဲ့ကောင်ကတောင်းဆိုပြီးထက်ဆော်လိုက်တာအောင်မလီအမေရဲ့နောက်စီတော့ကွဲပါပြီဗျမိုးတိမ်ငယ်သံပေါအော်တဲ့တာဝဒုံဝင်းကအာမလူအာမျိုးဖြစ်ပြီးဟေးနင့်ကိုဘယ်ဆေးမှမထားဘူးကဲလာပြီဒီတစ်ခါလာပြီရှေ့စေဖောက်အောင်မလီအမေရဲ့ကွဲပါပြီဗျအသေးဘယ်နေရာထိတယ်ရောမသိဘူးမိုးတိမ်လုံကြီးကြီးမှပြီးတော့ပတ်ပြေးတော့တာသူပတ်ပြေးနေတာကလည်းအိမ်လေတန်းကြီးဒါကြောင့်သူပတ်ပြေးလေကျိုးနဲ့တိုင်ပတ်ပြီးပိုတိုလေးဖြစ်နေတယ်ဒေါ်ဝင်းကနောက်ကလိုက်ရိုက်တယ်မိုးတိမ်ကရှေ့ကပြေးတယ်မိုးတိမ်ကပြေးရင်းနဲ့လက်ဘင်းကကျိုးကိုဖြုတ်တယ်သူ့အချိန်နည်းနည်းရှော့တာနဲ့ဒေါ်ဝင်းကြီးကကတောင်ခနဲ့ခြားတာမို့ကျိုးကိုဖြုတ်လို့မရပဲအိမ်ထဲမှာအိမ်လေတိုင်ကိုပတ်ပြီးလက်ပြေးနေရတာကျိုးကလည်းတိုင်နဲ့ပတ်တာများတော့သူပြေးရတာဂွင်ပိုကျင်းလာတယ်အတန်တွေကလည်းကတောင်နဲ့ရွာဦးကျောင်းကခေါင်းလောင်းထိုးနေသလားအောင်မရတယ်ဒါကိုမေဘူကရောနေမယ်ထင်သလားမိဘကငရုတ်ကျပွေးကြီးတွားယူပြီးမိုးတိမ်ကိုတဆေ့ချင်းရိုက်ထုတ်ဖို့ပြေးလာတယ်။ပြီးတော့မျိုးလုံးကိုမှိတ်အန်ကိုကြိတ်ပြီးနာမည်ပါမှတ်ပြီးတော့စော်တယ်။လာပြီးမေဖြူတဲ့ကွဟော်ရာကဒူးစစ်ကတောင်းအမလီအမေရဲ့ကျိုးပြီဗျ။သမီးရေဟော်ဒီမှာအမေကလည်းနောက်လဲစစ်ကတောင်းအမလီဗျကျိုးပြီဗျညက်ယူ။ဒါကိုမေဖြူကလည်းအကြမခံမကျိုးနိုင်အောင်ဟော်ဒီမှာနောက်တစ်စစ်ကတောင်းအမလီကွဲပါပြီမေရဲ့မေးစစ်ဟီးမိုးတိမ်ဇောကျွေးတွေတီးပြီးသူခမပြေးရလုံလားကျိုးကတိုင်နဲ့ပတ်ပြီးတော့လပင်းအလိုလားမသိဘူးရှာပါထွက်လာတယ်ဟိုသားမိကလည်းတက်ညီလက်ညီကိုတွဲနေတာအိမ်ပေါ်မှာနှစ်ယောက်တစ်ယောက်ထုံစည်းထိုးသလိုဖြစ်နေတယ်ကြာလာတော့မိုးတိမ်မပြေးနိုင်တော့ဘူးအဲဒီအချိန်မှာပဲမေဖြူကလက်ထဲကဇပွေးနဲ့မိုးတိမ်ရဲ့နှစ်ဖူးကိုချိန်ပြီးကဲဟာဆိုပြီးလှမ်းပြစ်လိုက်တယ်ဇပွေးကမိုးတိမ်နှစ်ဖူးမှာနှစ်ဖူးဗျာဒေါင်ကနေမြည်တမ်းနဲ့တူမိုးတိမ်မျက်စိပယ်သွားတယ်ပြီးတော့ကုနာမေဖြူပြစ်လိုက်လို့ထောင်မီးကျနေတဲ့ဇပွေးတက်တဲ့ဝုံငနဲ့ဖင်ထန်ရက်သာကျသွားတော့တယ်။ကံကောင်းကျင်တော့ကက်သီးလေးဗျာ။တင်မစုံတဲ့ဇပွေးလွဲသွားတာ။ကြာတော့ငါတော့ထိုင်လျက်ပဲပြီးတော့ဒုံငနဲ့ကိုလုံးကြီးကကြမ်းမြင်ပေါ်ကျပြီးခြေနှချောင်းကမိုးပေါ်ထောင်သွားတယ်။ပြီးမှခြေထောက်ကဒုံငနဲ့ကြမ်းမြင်ပေါ်ပြန်ကျတယ်။အတော်ကြာတဲ့အထိမိုးတိမ်မျက်စိကြီးပယ်ပြီးဖုတ်လိုက်ဖြစ်နေတယ်။အဲဒီတော့မှဟိုသားမီလည်းမျိုးလုံးကြီးပြူသွားပြီးဟဲ့ဟဲ့လောက်ကြပါအောင်သေတော့မလားမသိဘူးလောက်ကြပါအောင်ငင်းနေပြီမေအသက်အသက်မိုးတိမ်ကလည်းဖိုးလိုက်ဖြစ်နေတာအသက်ငင်းနေတဲ့အတိုင်းနှစ်ယောက်လုံးကြာကြီးပြားဘာလို့လို့ဘာကန်ရမှမသိဖြစ်နေကြတယ်တော့ကြာမှဒေါ်ဝင်းကသတိရလာပြီးဟဲ့ဟဲ့နေဦးနင်သူ့ကိုရက်ခတ်ပြီးစမ်းငါရေသွားခတ်လိုက်အောင်မယ်ဆိုပြီးအိမ်နောက်ဖေးဘက်ဒုံဆိုင်ပြေးချသွားတယ်မေဖြူကလည်းသူ့မိဒေါ်ဝင်းစကားကြောင့်ရောင်ပြီးရက်တောင်နဲ့မိုးတိမ်မျက်နှာကိုရက်ခတ်ပေးတယ်မိုးတိမ်တင်းချင်းချင်းပြန်လှုပ်လာတယ်ဒါကိုမေဖြူခမရလဲအားတက်ပြီးလေပူရလို့ရညာပါဇက်ကလည်းရှူးရှူးနဲ့អော်ပြီးခတ်တတော်ရက်ခတ်ပြီးလိုက်တယ်။ဟတ်ချိုမိုးတိမ်နာချေးပြီးခေါင်းရမ်းနေတတိတော်မရသေးဘူးဒါကိုဒေါ်ဝင်းကရေပုံးကြီးဆွဲပြီးပြည့်တက်လာပြီးဖယ်စမ်းသမီးဆိုပြီးမိုးတိမ်မျက်နှာကိုရေပုံးနဲ့ဘွမ်းဆိုပတ်ချလိုက်တယ်ဆိုရင်ပဲဖရူဖရူမိုးတိမ်ရေမှုန်ပြီးငောက်ခနဲထားလိုက်နေပြီးတော့ပြညာဝှေ့ကြည့်လိုက်တယ်ဟင်သူ့ကိုစားကြည့်နေတဲ့မေဖြူနဲ့ဒေါ်ဝင်းကိုတွေ့တော့မိုးတိမ်လန့်သွားတယ်။ဒါကြောင့်အော်မလီကြောက်ပါပြီအမေရဲ့ဆိုပြီးဂမူးရှူလို့ထပြေးတယ်။တန်ဆိုးကျင်တော့သူကထပြေးတာကလည်းအိမ်တိုင်းတက်တယ်ဗျာ။ဒါကြောင့်သူထပြေးတဲ့ချိန်ကျောင်းအိမ်တိုင်းနဲ့နှစ်ဖူးဒုံးဆိုဆောက်ပြီးမိုးတိမ်မျက်စိပြန်ပေသွားတယ်။တိုက်မိတဲ့ချိန်ကဘလောက်ပြင်းတယ်တော့မသိဘူး။အရှိခုနေအနောက်ခုနေမှာမြင်းကလေးလှုပ်သွားတယ်ထင်သွားကြတာ။မိုးတိမ်လည်းအန်ကြီးကျိတ်ပြီးမတ်တရက်လေးရဲ့ညိနေတယ်အတော်ကြာမှအနောက်ကိုချင်းနန်းလောက်ကျိုင်သွားပြီးခုနဇပွေးပေါ်ဒုံကနေဖင်တိုင်းရဲ့ကြာသွားတယ်ဒီတစ်ခါလဲကက်သီးလေးများဇပွေးနဲ့လွဲသွားတာပြီးကြီးမှကိုလုံးကဟုံးနဲ့စမ်းမြင်ပေါ်ကြာသွားပြီး6ရက်နှစ်ချောင်းလုံးဖုံးဆိုမိုးပေါ်ထောင်တက်သွားတယ်ပြီးတော့မှ6ရက်ကဒုံကနေစမ်းမြင်ပေါ်ပြန်ကြာတယ်ဒီတစ်ခါတော့အာကနေអော်လိုက်တာကမေဖြူတို့တာမိနေအောင်ပြီးတော့ဘာကြောင့်ရမသိဘူးအိမ်ပေါ်ကဟုံးဆိုခုံချထွက်ပြေးသွားကြတာခြေတော့ဘိန်းတက်ထားသလားတောင်အောင်မေရတယ်။ဘာတွေဘလို့အမြင်မတော်တာတွေတွေ့သွားလဲတော့မသိဘူးရဲ့။မိုးကြပြီပါ။ဒီလိုမိုးကြပြီဆိုမိုးတိမ်တို့ပြောပြီ။မိုးကြပြီဆိုရင်လဲထွန်းကောက်ဆိုက်ရပြီမိုးအားလုံးပြင်းပြန်ကြပြီ။ဒါကမိုးတိမ်ကဘာကိစ္စပျော်နေတော့မေးစရာရှိတယ်။အဲဒီလိုလဲထွန်းကောက်ဆိုက်ရလို့ကိုပျော်နေတာဗျာ။ဒါဆိုမိုးတိမ်တို့ကအလုံးလုံးရရင်ပြောတာလားမဟုတ်ဘူးရဲ့
မိုးဒိန်ဆိုတဲ့ကောင်ကလက်ကြောတင်းမဲ့ထင်းရင်ထမင်းတော်လက်နဲ့မစားပဲဟိုးကောင်လေးလိုပါဇက်နဲ့ဟတ်စားကျင်တာပါမကောင်းတဲ့လို့မလုပ်တာရဲ့နော်နဲ့ဘာကြောင့်သူကကောက်ဆက်ရတာပြောနေသတုံးတိတ်မေးစရာမရှိဘူးမေဖြူနဲ့တူကောက်ဆက်ရလို့ပေါ့ပြောရအောင်မင်းကျုပ်တို့ရောမှာကဒလေးတစ်ခုရှိတယ်အဲ့ဒါကအပြိုလူပြိုမှရင်အလုတ်လုတ်ရတာပဲဘလောက်ပဲဘသူတွေချမ်းသာချမ်းသာအပြိုလူပြိုဖြစ်လာရင်ကိုဝစ်စားကိုဝယ်ဝစ်ဖို့ကိုလူကိုလူနိုင်ဖို့အလုတ်လုတ်ရတာပဲအဲ့ဒီလိုကိုဝစ်စားကိုဝစ်နိုင်ဖို့ ਨੇ အလူအတွက်ကုန်ကြတဲ့ငွေတွေကိုမိဘတွေကမပေးဘူးရဲ့သဘောကတော့ဒါနနဲ့အလားတူမိဘတွေကကိုလုံးမှကိုရတာမျိုးမျိုးကူညီဘူးရဲ့ဒါကြောင့်ရွာကအပြိုလူပြိုတွေဆိုရင်ဖျားဝဲဖြစ်ရင်ကိုကိုစင်ဖို့ ਨੇ ဝါရင်သုံးလားရွာကြောင်ဆုံးလူတွေကိုဘသာကိုရှာကြရတာဘူးသူသားအနေနဲ့ပြောရအောင်ပါပါပါကျုပ်တို့ရွာမှာကဖုန်းကြောင်ကနှစ်ကြောင်ရှိတယ်ဒါကိုလွယ်လွယ်ကူကူအရှိတ်ကြောင်နဲ့အနောက်ကြောင်ရဲ့လူကမုန်းတက်ထားတယ်အဲလိုအမိတက်တာဘာကြောင်ရဲ့မှမဟုတ်ဘူးကြောင်တစ်ကြောင်ကအရှိတ်ရဲ့တစ်ကြောင်ကအနောက်ရဲ့မှာရှိတာမို့ခေါ်တာထင်ကြအောင်မယ်ဟုတ်ဘူးနှစ်ကြောင်လုံးကအရှိတ်ရဲ့ကြီးပါနိုဘိမဲကြောင်တစ်ကြောင်ကနောက်ဖက်နေနေကြတယ်ဒါကြောင်ရှိဘကြတဲ့အကြောင်းကိုရှေ့ကြောင်းနောက်ဖက်နေနေကြတဲ့အကြောင်းကိုနောက်ကြောင်းလို့ခေါ်တာမိုးဒိန်တို့ကမေဖြူတို့ကနောက်ကြောင်းကိုကိုးကွယ်ကြတာကလဒိန်တို့ပါစီတို့ကရှေ့ကြောင်းဒီလိုကြောင်းဆွဲကိုးကွယ်တာဟာလူမကြီးရဲ့လို့တော့မဟုတ်ဘူးကြောင်းတစ်ကြောင်းစွန်းတာနာအညီမြဖြစ်အောင်တကြီးကိုယ်တိုင်ခွဲပေးထားတာလူကြီးတွေကတော့ကိုတန်ရာကြောင်းကိုကိုးကွယ်ပေါ့လူငယ်ကလာသားတွေကတကြီးခွဲပေးထားတဲ့အတိုင်းတွားရတာလူငယ်ကလာသားတွေဆိုတော့ကလည်းစွန်းကိုကိုယ်တိုင်ဆက်ရတာပါနေတိုင်းရတော့လည်းမဟုတ်ဘူးဥပုံနေတိုင်းကလာသားကလာသမီးတွေစုပြီးအာယုံစွန်းသွားကကြရတာဒါကြောင့်အဖိနေဆိုရင်ကလာသားကလာသမီးတွေကဥပုံနေစွန်းဘက်တွက်ရွာထဲလှည့်ပြီးအလူခံထွက်ရတာအဲဒီကရတဲ့လူဝယ်ပစ္စည်းတွေနဲ့အားလုံးစုထားတဲ့အလူငွေတွေပေါင်းပြီးအဖိနေညဆိုရင်ကလာသားကောင်းဆောင်ရင်မှာအပြိုလူပြိုတွေစုပြီးစွန်းချက်ကြရတာအဲ့ဒီလိုညာမျိုးဆိုရင်ပြောစရာကြီးရဲ့မယ်ရိုလင်တီဗီသချင်းဆိုတဲ့သူဆိုကခုံချင်းတဲ့သူတွေကနဲ့တချို့ကလည်းကိုနောက်ပိုးချင်းတဲ့လူအဲ့ဒီညမှာနောက်ပိုးကြတာပေါ့ဒါကတော့မိုးတိမ်ကြိုက်ပဲပေါ့နောက်တနေ့ဥပုံနေမနဲ့အာယုံမတက်မီဆိုရင်ကလာသားသမီးတွေအားလုံးချက်ထားတဲ့စွန်းတွေကိုဆိုင်းနှန်းတွေနဲ့ထန်းစွန်းအုပ်တွေစွန်းကြိုက်တွေနဲ့ထည့်ပြီးကိုကြရဖုန်းကြီးကြောင်ကိုသွားကြပြီအဲ့လိုသွားတဲ့လမ်းတစ်လျှောက်မှာလည်းဟိုဘက်အဖွဲနဲ့ဒီဘက်အဖွဲဆိုရင်လူငယ်တွေပြီးပြီးသူเจ้าကဘာဆွန်းကတ်တယ်သူเจ้าကဘာဆွန်းကတ်တယ်စသဖြင့်ဂုံတူးဂုံပြိုင်ပြောငင်းကြခုံကြတာပြောစရာကြီးရဲ့များသောအားဖြင့်မိုးတိမ်တို့မေဖြူတို့နောက်ကြောင်ဘက်ကတာတာများတယ်သူတို့เจ้าကကြီးရက်တွေများတဲ့ပြင်နှကန်းတလန်ပန်းတလန်နဲ့ကက်ကက်လန်အောင်ရန်တွေးတကြတဲ့အတန်လဲကျဲတဲ့မိုးတိမ်တို့ပါလို့ကလဒိန်တို့ပါစီတို့ဆိုတာက ECEC တွေရဲ့ထားပါတော့ရွာဆွန်းကတ်တဲ့ဒလေးပြင်သူတို့ရွာရဲ့ကောက်ဆက်တဲ့ဒလေးကိုလည်းပြောပြမယ်ရွာကအပြူလူပြူများမိဘကဘလောက်ပဲချမ်းသာချမ်းသာကိုယ်ရတာဖြစ်တဲ့အလားနဲ့တနာတော်အလုပ်လုပ်ရတယ်။အလုပ်လုပ်တဲ့နေရာမှာလဲရွာကအထွက်ကုန်ဖြစ်တဲ့ဆန်စပါးရဲ့ရင်းမြစ်ကောက်ဆိုင်ပြုတ်နှုတ်ကောက်သိန်းစတာတွေကိုသာအဓိကထားလုပ်ကြတာပါ။မျိုးခေါ်ဆိုရင်တော့လဲလုပ်တာပါ။လဲဆိုင်ကြတော့လဲသူ့လဲကိုယ်လဲမခွဲဘူးရဲ့။စိုက်နိုင်ရင်စိုက်နိုင်သလောက်စိုက်ပြကြတာပဲ။ပြီးမှလဲရှင်ကစပါးစိုက်ခငွေရှင်ရတာ။အဲဒီမှာလဲအရှိချောင်းဖွဲနဲ့အနောက်ချောင်းဖွဲကမတူဘူးရဲ့အရှိချောင်းကလာသားတွေကလယ်တစ်ခွက်ဆိုက်ရင်အနောက်ချောင်းကကလာသားတွေကနောက်တစ်ခွက်ကိုဆိုက်တာဥပမာအရှိချောင်းကကလရိန်တို့ဖွဲကဘာကြီးပန်းလယ်ဆိုက်ရင်မိုးတိန်တို့ကဥစိန်ဝင်းလယ်ကိုဆိုက်ကြတယ်။အောက်မှာလယ်ဆိုက်တာကိုလည်းသူတို့ကဂုံတူးဂုံပြိုင်ပြသူတို့တွေကတနေ့ကိုဘလောက်ဆိုက်နိုင်တယ်ငါတို့ကဘလောက်ဆိုက်ပြိုးနိုင်တယ်စသဖြင့်ပြိုင်ကြတာအဆိုင်နေတဲ့ဖွဲဆိုမျက်နှာကိုငယ်ရတာအဲဒီမှာလဲမိုးတိန်တို့ကတာတာပဲသူတို့ဖွဲ့မှာဒေါတော်မြီကာရသားသမီးတွေကများတာကိုဂိုက်ပေးကြတာဆိုလို့မေဖြူတယောက်သာပါတာမိုးတိန်ကလည်းသူ့ဘာသာသူလက်ကြောတင်းအောင်မလုပ်တာရဲ့မေဖြူများရှိလို့ကတော့တွားကြွပြီးတော့ကိုလုပ်တာမိကိုကိုဦးလို့ဒီနှစ်မှလည်းပို့ပြီးအလုပ်လုပ်ချင်အောင်စောင့်မယ်လို့စိတ်ကူးထားတယ်။ဘာဖြစ်ဖြစ်မေဖြူသူ့ကိုအထင်ကြီးသွားဖို့ကအရေးကြီးနေပြီမဟုတ်လား။ဒါမှမေဖြူရဲ့အချစ်ကိုရမှာလေ။ဒါကြောင့်မေဖြူရှိမှသူ့အလုပ်ကိုရန်စူးစမ်းကြအောင်ဆောင်ပြီးလုပ်ပြဖို့ကြိုတင်ပြင်ဆင်ထားတယ်။နောက်ပြီးအခြားတစ်ဖက်တလန်ကလည်းမေဖြူရဲ့အချစ်ကိုရဖို့အကြံဉာဏ်တောင်းထားသေးတယ်။ဒီတစ်ခါသူ့အကြံဉာဏ်တောင်းထားတာက
တခြားသူမဟုတ်ဘူးလဖဲ့ရီဖေတန်းရဲ့လဖဲ့ရီဖေတန်းဆိုတဲ့လူကတည်တယ်မို့လားတရားလုံးဘသူနဲ့မှတဲ့တာမဟုတ်ဘူးဒီလိုတရားလုံးနဲ့မတဲ့တာတော့သူကဘာလို့လဖဲ့ရီရောင်းစားလို့ရနေသေးလဲဆိုပြီးမေးစားမယ်ပြောရအောင်မယ်လဖဲ့ရီဖေတန်းကြောင့်နာမည်ရင်းကဖေတန်းရဲ့နိုဘယ်မဲ့သူကိုလဖဲ့ရီဖေတန်းလို့ခေါ်မှကိုပြည်စုံတယ်ဘာလို့လဲဆိုတော့လဖဲ့ရီဖေတန်းကလဖဲ့ရီမှာနာမည်ကြီးလမူတန်းရွာနဲ့ရွာနီးစပ်အလုံးကြေးရွာလူကြီးသားမသိရှိမယ်လဖဲ့ရီဖေတန်းဆိုရင်အားလုံးကသိဒါဆိုမေးကြလိုက်မယ်လဖဲ့ရီဖေတန်းလဖဲ့ရီကကောင်းလုံးလို့လားပြောရတာပါကျုပ်တို့ရွာမှာလဖဲ့ရီခရီစီဦးမောင်ကိုဆိုတာရှိတယ်သူကလဖဲ့ရီမတော့ရရင်လက်တုံနေတတ်တဲ့လူမျိုးရဲ့တနေ့ကိုသူမတော့ဘူးဆိုအနည်းဆုံး6ခွက်လောက်တောက်တယ်အဲဒီလောက်လဖဲ့ရီကြိုက်တာဘလောက်တိလဲဆိုဘေးရွာမှာလဖဲ့ရီဆိုင်သိဖွင့်တယ်လေဦးမောင်ကိုကြီးထီးကောက်ကြီးဆွဲပြီးရောက်ကိုသွားတယ်ပြီးရင်လဖဲ့ရီကောင်းမကောင်းဆုံးဖြတ်တယ်ကောင်းတယ်သူကြိုက်တယ်ဆိုရင်ဘလောက်ဝေးဝေးရောက်အောင်သွားပြီးသွားတော့တာအဲ့ဒီထက်များပူကြိုက်ပြီးဆိုမှဖြစ်နှစ်ခွက်စင်တွေပါတွေတောက်ပြတာအဲ့ဒီထက်ပူကြိုက်ပြီးဆိုအိမ်ကိုပါပါဆယ်ပြန်ဆွဲခဲ့တယ်အိမ်မှာစိမ်ပြင်းနေပြီးတော့ဖို့လဖဲ့ရီကိုအဲ့ဒီလိုအသေးရရရှင်းရရကြိုက်တာအဲ့ဒီနေ့တော့ရွာမှာဖေးသန်းလဖဲ့ဆိုင်ဖွင့်နေဆိုပါတော့ဖေးသန်းဆိုတဲ့လူကဒီရွာသားမဟုတ်ဘူးရဲ့ဘေးရွာကနေဘလို့လွင့်လာလဲဘသူမှမသိဘူးအခုသူလဖဲ့ဆိုင်ဖွင့်ထားတဲ့အိမ်ကိုရောက်လာတယ်အဲဒီအိမ်ကလည်းအရင်ရွာကရွာလူမိုက်ပါကြီးနေသွားတဲ့အိမ်အခုတော့ဘာကြီးကထမိန်ခိုးမှုလို့လူရိုက်မှုလို့နဲ့ဖဲဝိုင်းမှာပဲအဖမ်းခံထိသလိုနဲ့ပျောက်နေတာဖေးသန်းကဘာကြီးနဲ့ထောင်ထဲမှာပဲခင်းလာသလိုအပြင်မှာပဲလှုပ်ပေါ်ကန်ပဲလို့နဲ့ဒီအိမ်ကိုရောက်လာတာသူလာတော့ဘာကြီးလည်းရင်းနဲ့အိမ်ရောင်းဝယ်စာချုပ်တစ်ခုပါလာတယ်ဒီအိမ်ကိုဖေးသန်းကိုအမွေစားမွေကံအပိုင်ပေးလိုက်ပြီဆိုပြီးဘသူကဘသူကိုဘလို့မွေစားပြီးဘလို့မွေတွေခွဲခဲ့သလဲရတော့မသိဘူးထားတော့ဒီအိမ်မှာဖေးသန်းကလဖိတ်ဆိုင်လာဖွင့်နေဒါပဲသူလဖိတ်ဆိုင်စားဖွင့်နေနေပါပဲလဖိတ်ဆိုင်အသိဆိုအလို့မပေးတတ်တဲ့လဖိတ်ရီခရီစီဥမောင်ကိုကြီးအရင်ဆုံးရှောက်လာတယ်ဆိုပါတော့ပြီးတော့လဖိတ်ရီပေါ်ကြတစ်ခွက်ဆိုပြီးတော့မလိုက်တယ်ဟုတ်တယ်ဥမောင်ကိုကပေါ်ကြတောက်နေကြသူကလဖိတ်သမားဆဆဲဆိုတော့အကြည်ကိုအရသာခံလို့ရတဲ့ပေါ့ကြမျိုးတောက်တက်တာအဲဒီအချိန်မှာပဲနွားနို့ဈေးွက်ချဲဖို့ချောင်းနေတဲ့ပါစီလေးရောက်လာတယ်။ဖေးသန်းကဦးမောင်ကိုကိုလဖဲ့ရီရင်ချပေးတဲ့ပြီးမှပါစီနဲ့စကားပြောတယ်။ဦးမောင်ကိုကလဖဲ့ရီကိုမတောက်သေးပဲရန်ွေးတန်ပလုတ်ရင်ကျင်းနေ။လဖဲ့ရီတောက်တဲ့အချိန်မှာပါဇက်တဲ့တစ်ခုခုရှိနေရင်လဖဲ့ရီရသာခံမရမှာဆိုလို့ရန်ွေးကလည်းအေးနေတယ်ဒါပေမဲ့ဦးမောင်ကိုဘာမှမပြောဘူး။သူရဲ့အဓိကကလဖဲ့ရီလေပါဇက်တဲ့အားလုံးရှင်းမှလဖဲ့ရီကွက်ကိုမာပြီးအားရပါရမောချလိုက်တယ်ဆိုရင်ပဲဟင်ဦးမောင်ကိုပါဇက်တဲ့လဖဲ့ရောက်သွားတာနဲ့ဟင်းဆိုတဲ့အာမေဒိတ်တန်နောက်လဖဲ့ရီကိုမျိုးမဆသေးပဲငုံထားရသားကြီးជីကြီးကြောင်ကြီးနဲ့ဘေးဘီကိုဝေးကြည့်နေတယ်ပြီးတော့မှလဖဲ့ရီကိုမျက်နှာရှုပ်မဲ့သည့်အထိအန်ကျိတ်မျိုးချလိုက်တယ်ပြီးမှလဖဲ့ရီကွက်ကိုလက်ညှိုးနှစ်ချောင်းနဲ့ဘယ်ညာစုံထိုးလို့ဟေးဒါမှပေါ့ကြအေးဒါမှပေါ့ကြပေါ့ကြဆိုတာအဲ့ဒီလိုပေါ့ပြီးအဲ့ဒီလိုကြနေရမှာဆိုပြီးထော်လျော်ဒါကိုဖေးသန်းစီကိုနွားနုဆက်ဖို့ရောက်နေတဲ့ပါစီကအားအသင့်ပြီးဘယ်နဲ့ကိုမောင်ကိုကြီးဥပိသန်လဖိတ်ကကောင်းလို့လားလို့မေးလိုက်တယ်ပါစီမေးကိုဥမောင်ကိုကရင်ကောင်းတန်ကြီးနဲ့ကောင်းပါကွာကောင်းပါဒါမှပေါ်ကြဒါမှပေါ်ကြကွာဟာဟာဟာလဖိတ်ဖြစ်ဖို့စူးစမ်းနေရ10နှစ်ကျော်ပြီတခါမှမအောင်မြင်ခဲ့ဘူးအခုဖေးသန်းပေါ်ကြနဲ့တွေ့မှပြက်ပြီကွာလဖိတ်ပြက်ပြီမောင်ကိုလဖိတ်ပြက်ပြီဟာဟာဟာမောင်ကိုလဖိတ်ပြက်ပြီမောင်ကိုလဖိတ်ပြက်ပြီဟာဟာဟာဒါမှပေါ်ကြအေးဒါမှပေါ်ကြဆိုပြီးလုံကြီးကြီးကိုမလိုရှိနေတဲ့ခုံလေးကိုခွာကျော်ပြီးခုံပေါက်ပြီးတော့ပြေးထွက်သွားတော့တယ်ဂျန်နဲ့လဖေးတောင်တောက်မသွားတော့ဘူးအဲဒီကလဖေးရေခရီစီဦးမောင်ကိုကြီးလဖေးရေရာသပံပြတ်သွားတော့တယ်ဖေးသန်းလဖေးကအဲဒီလောက်ညံတာဖေးသန်းလဖေးအဲဒီလောက်ညံတာတော့လူတွေကဘာကြောင့်ဖေးသန်းလဖေးကိုခုံကုံမင်းမင်းတောက်နေကြသလဲမေးလိမ့်မယ်မမေးနဲ့ဟိုပြောပြအောင်မယ်ပါဖေးသန်းကလဖဲ့ရီတွေညံ့တာမဟုတ်ဘူးအကျင့်ကလည်းခက်ပြက်ပြက်ဘယ်လိုပြက်တယ်လဲဆိုတခါသာသူ့ဆိုင်ကိုရွာကဆယ်ရင်ကောင်းကိုမန်းတင်ကြီးရောက်လာတယ်ကိုမန်းတင်ကြီးဆိုတာကလည်းလူယိုလူတိုင်းကိုလည်းစေတနာထားတတ်တယ်စိတ်လည်းကောင်းတယ်ဒါကြောင့်ရွာကဆိုသူ့ကိုစေတနာမန်းတင်လို့ခေါ်ကြတယ်ဖေးသန်းလဖဲ့ရီကိုလူတိုင်းခါနေတဲ့ချိန်မှာတော့ကိုမန်းတင်ကြီးကဖေးသန်းကိုစေတနာထားပြီးပုံမှန်သွားတော့တယ်ဒီနေ့ကျတော့ကိုမန်းတင်ကြီးကထုံးစံတိုင်းစေတနာရှိထားပြီးဦးဖေးသန်းကိုဖေးသန်းရလဖဲ့ရီဆိုတာအကြရည်တယ်စားနေနေထရတယ်ကွာဒါမှတောက်ရတာလေးလေးပင်ပင်နဲ့တောက်လို့ကောင်းတာဆိုတော့ဖေးသန်းက
ဦးမန်းတင်ကြီးကိုရှူသူသူကြည့်တယ်ပြီးမှအေးလေမနှက်ဖန်စက်လုပ်ထားပါမယ်ဆိုပြီးတော့ဂရီပေးတယ်။ကိုမန်းတင်ကြီးလည်းဖေးသန်းဂရီကိုရရောအဲ့လိုလှုပ်ဆန်းပါဆိုပြီးဝမ်းသာသွားတယ်။နောက်တနေ့လဲကိုမန်းတင်ကြီးသွားရောဖေးသန်းကကိုမန်းတင်ကြီးကိုကိုမန်းတင်ကြီးလက်မေးတော်မှာလားဆိုတော့ကိုမန်းတင်ကြီးကခေါင်းငိမ့်ပြလိုက်တယ်။တော့မှာပေါ့ကွာဒါနဲ့မနေ့ကငါပြောထားသလိုလှုပ်ထားရဲ့လား။ကွန်မန်တင်ကြီးစကားကိုဖေးသန်းကရှူတူတူကြည့်ပြီးလှုပ်ထားပါတယ်ဗျာတကယ်တည်းခမည်းကလည်းတောက်ကြည့်ပါဦးဆိုတော့ကွန်မန်တင်ကြီးကခေါင်းတစ်ချင်းချင်းနဲ့လှုပ်ရင်းအေးတောက်ရတာပါဒါနဲ့ဖြော်ရတာရောအဆင်ပြေရဲ့လားဒါကတော့ခမည်းကြီးတောက်ကြည့်မှသိမှာပေါ့ဗျာဆိုပြီးဖေးသန်းလက်ဖေးတစ်ခွက်သွားဖြော်ပေးတယ်ကွန်မန်တင်ကြီးကတော့သဘောတည်းကြပြီးခေါင်းတစ်ချင်းချင်းနဲ့ပေါ့ဖေးသန်းကြီးသူ့စကားနားထောင်ရှာတယ်ဆိုပြီးတော့လေဖေးသန်းကြီးကပြောတာမချိုးတဲ့လူကြီးသူမှပြောတဲ့စကားကိုတော့နားထောင်သားဆိုပြီးသူ့အတွင်းနဲ့သူပီတိတွေဖြစ်နေတယ်။သိမ့်မစားပါဘူးဖေးသန်းကြီးလက်ဖေးတစ်ခွက်သူ့ရှိကိုလာချတယ်။ကွန်မန်တင်ကြီးကလက်ဖေးအခွက်ကိုတေးချာကြည့်ပြီးဒီနေ့လက်ဖေးကပိုကောင်းမှုရတယ်ကွာ။အယောင်ကိုမှောင်ညိုအေးလေးပိုကောင်းမှာပေါ့။ငါပြောတဲ့အတိုင်းလှုပ်ထားတာကိုဆိုပြီးလက်ဖေးအခွက်ကိုယူပြီးမောတော့လိုက်တယ်ဆိုရင်ပဲ။ဥဆိုတဲ့ရင်ထဲကမြည်တန်ကြီးနဲ့တူကွန်မန်တင်ကြီးမျက်လုံးပြူထွက်သွားတယ်။နောက်မျက်လုံးကြီးကလေးကလေးနဲ့သုံးဖက်လောက်လဲသွားတယ်။စပင်းတွေကြောင့်ထောင်တက်လာတယ်ပြီးတော့ငုံထားတာတွေထွေးထုတ်ပြီးဘေးဘီကိုလိုက်ကြည့်တယ်။နောက်ထွေးမထုတ်သေးပဲငုံရက်ကြီးဖေးသန်းကိုမျိုးလုံးပြူးကြီးနဲ့ပြန်ကြည့်တယ်။ဖေးသန်းကတော့အေးအေးဆေးဆေးပဲမျိုးလုံးလေးတောင်ဆင်းပြီးကွန်မန်တင်ကြီးကိုမိမ့်မိတ်ကြီးကြည့်ရင်ဘယ်နဲ့ကွန်မန်တင်ကြီးလေးရလား။ကျုပ်ကစားနေဆိုတိတ်မလေးမှဆိုလို့အကြိုက်စားငပြားရီထည့်ပြော်ပေးတာလား။များများတော့ရင်သွားပါခိုင်းတယ်ဗျာ။အဟုဖေးသန်းစကားကြောင့်ကွန်မန်တင်ကြီးငုံထားတဲ့ငပြားရီတွေပြန်ထွေးထုတ်ရမလို့မျိုးပဲချရမလို့ဖြစ်သွားပြန်နဲ့စဉ်းစားကြည့်လေငပြာရီနဲ့နိုးစီဘလိုမျိုးရောပြီးမျိုးချလို့ရမှာတော့ဒါကိုတော့အာနန္ဒတဲ့ကိုမန်းနေကြီးမရရအောင်စိတ်မိတ်မျိုးချလိုက်ပြီးအမောဆုံနေတဲ့အတန်မျိုးနဲ့လေးပါဖေးတန်းရလေးတာမှတလွဲကိုလေးနေတော့တာမင်းအချင်းရုပ်ပြီးတမင်လေးထားမှန်းကိုတိတာလုံးမာတယ်ကွာမင်းလောက်အချင်းရုပ်တဲ့လူမျိုးတစ်ခါမှမတွေ့ဘူးအောင်ကွာဖေးတန်းအချင်းရုပ်ဆိုပြီးခုံတွေကိုခွာကျော်ပြီးစိုင်ထဲကထွက်သွားတော့တယ်ဖေးသန်းလက်ဖေးကြီးဘလောက်လေးလေးတော့မသိဘူးကွန်မန်တင်ကြီးခမဝမ်းမချုပ်သွားတာမနဲ့ပြန်ချူထိုးရတယ်အဲ့ဒီလိုဒါဆိုဖေးသန်းဆိုင်မှာလူတွေဘာလို့လက်ဖေးကြီးတောက်ကြလဲထမေကြလိမ့်မယ်ဟုတ်ကဲ့ပြောပြပါမယ်အဲ့ဒီဖေးသန်းဆိုတဲ့လူကိုအမြင်ကက်လို့လူတွေကလည်းသိရတဲ့အတိုင်းစဲစရာမရှိရင်ဘောလုံးပွဲတော်သွားကြည့်ပြီးကန်တဲ့လူတွေကိုအသက်လို့ထိုင်ဆဲနေကြသေးတာပဲဖေးသန်းလက်ဖေးဆန်ကလည်းဘောလုံးပွဲလို့ပဲတော်ယုံစိတ်တူနေလို့ကတော့ဖေးသန်းဆိုင်ကိုသွားပြီးဖေးသန်းကိုပြပြနှိမ့်နှစ်သာထိုင်ဆဲနေဒါပဲဖေးသန်းကလည်းအဲ့လောက်ပြောခံရတာကိုအချုံးပြောင်းအောင်ဗျာအရင်တိုင်းပဲစိန်စာဝလေလူလာလေဆိုတဲ့လူစားမျိုးလားမသိဘူးအသားကြီးပါစိုးတက်လာသေးတယ်ဒါကြောင့်ဖေးသန်းဆိုင်ဆိုရွာနီးချုပ်စက်ကပါအာကိုရတာထားတော့ဒီလိုညာနေညာနဲ့တွေ့ရှိလို့မိုးတိမ်ကလည်းဖေးသန်းကိုအာကိုကျင်တာဒီလိုကြံကောင်းရနိုင်အောင်ကလည်းဖေးသန်းကြီးအင်မတန်စိတ်ကောင်းရှိတဲ့နေ့ကိုချောင်းမိလာရတာဟောအခုတွေ့ကြပြီမိမောင်မောင်လည်းပိတ်ဆိုင်ရဲ့ခြောက်ထဲမှာထိုင်ပြီးနှစ်ယောက်သားတဖွဲဖွဲပြန်တန်းနေတဲ့ချင်းတွေကိုလက်နဲ့ရက်ခါရင်ခွက်ပုံးကင်နေကြတယ်အရက်ပလင်းကိုခုံရဲအောက်မှာထားပြီးလက်ဖေးထဲတဲ့ခွက်နဲ့ငှဲ့တောင်းနေကြတယ်မိုးတိမ်ကတော့ရေချင်ကိုက်နေပြီထင်တယ်မျိုးလုံးကြီးနေပြီးခေါင်းဆိုင်ကြနေတယ်ဖေးသန်းကတော့ခက်တိတိခက်မမတ်ပဲသူ့ကိုလာကိုက်တဲ့ချင်းတွေကိုလက်နဲ့ရက်ခါရင်မကြည်မနှက်တန်ကြီးနဲ့ချင်းတွေကကွာပါဆွဲချဖို့တော့ကောင်းတယ်ချပြအဲ့ဒီချင်းတွေကိုနှုတ်သီးကဆွဲပြီးပါချပြဖေးသန်းစကားကိုမိုးတိမ်ကမြှောက်ပေးတယ်ဒါကိုဖေးသန်းကလည်းမိုးတိမ်စကားကိုသဘောကျပြီးအေးအဲ့ဒါကောင်းတယ်ဆိုပြီးချင်းတွေကိုနှုတ်သီးရလိုက်ဆွဲပြီးလက်ဝါးနဲ့အင်းဆိုပြီးပါချနေတယ်။ဒါလို့ဆိုရင်သူတို့နှစ်ယောက်ဘလောက်မူးနေတယ်ဆိုတာသိလောက်ပြီးထင်တယ်။ချင်းတွေကိုပါချလို့ဝါးမှာဖေးသန်းကအေးမင်းကိစ္စကလည်းခက်မြောင်နဲ့လွယ်မြောင်နဲ့ခက်နေတာကွာ။ဖေးသန်းစကားကိုမိုးတိမ်ကမျက်မှောင်ကျုပ်ပြီးဘာလဲဗျခမန်းစကားကဒီလိုလေးကွာ။မင်းကိစ္စကမခက်ဘူးလွယ်လွယ်လေးဒါပေမဲ့တခါတည်းကြတော့လေအဲ့ဒီလွယ်လွယ်လေးတွေကခက်နေတတ်တယ်ကွာ။လွယ်မြောင်နဲ့ခက်တယ်ဆိုတာပေါ့ကွာဒါမဲ့စဉ်းစားကြည့်ရင်မခက်ဘူးကွာလွယ်လွယ်လေးမိုးတိမ်စိတ်ညစ်သွားပြီးသူ့စပင်သူဆွဲနှုတ်တယ်ဘာလဲဗျာခမရစကားကကျုပ်ကိုပုံမူအောင်လုပ်နေတာလားမဟုတ်ပါဘူးကွာအမှန်တော့ဒီလိုကိစ္စမျိုးကအထာသိရင်လွယ်လွယ်လေးရေဘလို့ဗျမိုးတိမ်မျက်မှောင်ကျုပ်သွားတယ်ဖေးသန်းကရက်ခွက်ကိုခွက်ခနဲမောတော့လိုက်ပြီးဒီလိုကွာအမှန်တော့မိမတွေဆိုတာတဝင်းတူရတဲ့မျိုးကလားအဲ့ဒီတော့မင်းတခြားတယောက်ကိုယာယီတွဲပြလိုက်ပေါ့။ညာဖေးသန်းကမိမကြမ်းကြည့်သလိုဟန်မျိုးနဲ့ခေါင်းကိုခပြပြငိမ့်လိုက်ပြီးဟုတ်တယ်ကွာမင်းအဲ့လိုတွဲပြလိုက်ရင်သူ့စိတ်ထဲမှာမနာလိုစိတ်တွေဖြစ်ပြီးအချစ်စိတ်တွေကြားထွက်လာမှာကွာဖေးသန်းစကားကမိုးတိမ်ကိုမျက်လုံးရောင်လက်သွားစေတယ်။
အမှုပါပြေးသွားပုံရတယ်ပြီးတော့စပွဲကိုဖျန်းကနေပုတ်ပြီးပေါက်ပြီးကျုပ်ပေါက်သွားပြီးတဘောကတော့ကျုပ်ကတခြားတစ်ယောက်ကိုပဲပြောင်းကြိုက်နေတယ်လို့ပုံစံမျိုးနဲ့တခြားကောင်မလေးတစ်ယောက်နဲ့တဘူးတရွဲ့လို့အဲ့တော့မှသူစိတ်ထဲမှာမနာလိုစိတ်တွေယုံကြွလာပြီးကိုမိုးတိန်ရဲ့အဲ့ဒီကောင်မနဲ့တွဲမနေပါနဲ့မေဖြူကသာကိုမိုးတိန်ကိုတကယ်ချစ်တာပါဆိုပြီးတော့ဖြစ်ကျုပ်တို့နှစ်ယောက်ညာကလေးတွေမွေးရကမတွေစီမှာအမွေတွေခွဲဟာမင်းရကဘာမှတော့မလုပ်ရသေးဘူးညာတာတွေရောကလေးမွေးတာတွေရောအမွေတွေခွဲတာတွေရောစုံနေပါရောလောက်ကွာဟာဒါကကျုပ်ကြံအများကျုပ်ကြံကဲကဲကဲသွားမယ်ကိုဖေးတိုင်းအဲဂျေဇုဆက်တဲ့အနေနဲ့မေဖြူနဲ့ကျုပ်ညာရင်ပထမဦးဆုံးမွေးတဲ့ကလေးကိုလက်ဆောင်လာပေးမယ်ဗျာဟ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 ာဆိုပြီးတော့ဆိုင်ထဲကခုံပေါက်ထွက်သွားတော့တယ်မိုးတိန်ကအဲ့ဒီလိုလူမျိုးရဲ့သူသိကျင်တာသူလိုကျင်တာရပြီဆိုရင်ဘာမှပြန်လှည့်ကြည့်တတ်တာမဟုတ်ဘူးမေဖြူကိစ္စဆိုပို့လို့တောင်ဆိုသေးတစားကန်ဖြစ်ရောင်ဆောင်ချစ်ဖို့ကိုမိုးတိန်စာနာဦးကိုမျက်စိကြာသွားတယ်စာနာဦးဆိုတာကလည်းမေဖြူတို့တကယ်ချင်းရဲ့ကိုလုံးပြပြမျက်နှာကကနဲ့ရုပ်ကလေးကတော့မေဖြူတို့ကိုမမိပေမဲ့မျက်ဖန်ကောင်းကောင်းကြည့်ပြော်ရှုပြော်တော့တော့ရှိတာပါတခုပဲရှိတယ်ဆန္နာဦးကဒေါသကြီးတယ်သူ့ကိုသွားစားလို့ကတော့နီးရနဲ့တွေ့တာဘာမှမရှိလဲနှပန်းဝင်လုံးပြတာပြီးရင်မနိုင်နိုင်ရညှက်တော့တာလက်ဘင်းတို့လက်မောင်းတို့နှာခေါင်းတို့ပြောတာပါဒါကြောင့်သူ့ကိုဆိုဘယ်သူမှစားရဲတာမဟုတ်ဘူးနှုတ်ပေမဲ့မိုးတိန်တို့ကတော့ဆန္နာဦးကိုစားနေကြဆန္နာဦးကဒေါသဖြစ်ပြီးလိုက်ရင်ထွက်ပြေးတယ်ပြီးရင်ပြန်စားတယ်ဆန္နာဦးဒေါသထွက်ပြီးပြန်လိုက်ရင်ထွက်ပြေးတယ်ပြီးရင်ပြန်စားတယ်ဆန္နာဦးကအစာလဲခံတယ်သူဒေါသထွက်မှသာစိတ်မြန်လက်မြန်လောက်တတ်တာပြီးရင်သူ့ဘာသာသူအေးအေးလေးနေတာနောက်သူကစိတ်ပြေလဲမှန်တယ်ဒေါသဖြစ်ပြီးရင်လဲမေ့ပြစ်လိုက်တာပဲဘယ်တော့မှတေးမမထားဘူးဒါကြောင့်မိုးတိန်တို့ခဏခဏသူ့ကိုစားတာအခုလဲမိုးတိန်ကသူ့ရဲ့ပြင်မှတ်နေတဲ့ဆန္နာဦးကိုတေးမှတ်ထားတယ်နောက်ဆန္နာဦးကသူတို့နောက်ကျောင်းသူဆိုတော့သူတို့နဲ့လဲတကွက်တည်းဆက်ရတာပါဒါကြောင့်ကောက်ဆိုင်စင်းတဲ့နေကစားပြီးမိုးတိန်ကဆန္နာဦးနာကတ်နေတော့တာမေဖြူကိုလည်းသူကဂရုမစိုက်ချင်အောင်ဆောင်းရသေးတယ်။ဒါမှသူပရိရဲ့အောင်မြင်ပါကိုသူဆန္နာဦးကိုကတ်နေမှမေဖြူကမနာလို့ဖြစ်မှာမဟုတ်လား။မိုးတိန်ဆန္နာဦးကိုစတယ်ဆိုပေမဲ့ကောက်ဆိုင်နေတဲ့ချိန်မှာတော့မစရဘူးရဲ့။ဘဲဆိုင်ရင်မှလည်းဆန္နာဦးလက်ထဲမှာရှိနေတဲ့ကစဘာဆိုင်တဲ့စူးကြုံကြီးရဲ့။ဟိုကစိတ်ဆိုးပြီးစူးကြုံကောက်လွတ်ထလိုက်လို့အလကားနေရင်ပိုက်ပေါက်နေအောင်မယ်။ပြောရအောင်မယ်။သူတို့စီကစဘာဆိုင်တာလက်လက်မဟုတ်ဘူးရဲ့။ကောက်ဆိုင်တဲ့စူးကြုံနဲ့ဆိုက်ကြတာပါ။ကောက်ဆိုင်တဲ့စူးကြုံဆိုတာကတပတ်မှာတော့တုံနေတယ်သူကခရင်ကွာလို့အချွန်တစ်ခုပါပြီးလက်ထဲမှာစဘာပင်တွေအများကြီးကင်ပြီးအဲ့ဒီခရင်ကွာနဲ့ထိုးထိုးပြီးတော့စိုက်တယ်ခရင်ကွာယူကတော့တက်ဒါမှမဟုတ်ဝစစ်ပိတ်အသေးကလေးတွေနဲ့တက်ထားကြတယ်ဒီစူးကြုံနဲ့ကောက်ဆိုင်တမရတာမဆိုင်တယ်လို့ကတော့ကိုယ့်လက်ကိုထိုးခွဲသလိုဖြစ်ပြီးသားမယ်ခရင်ကွာကမြေကြီးတဲ့ခဏခဏထိုးနေရတော့သွေးထားသလိုဖြစ်ပြီးမြားနေတော့တာစိုက်တဲ့လူများကြတော့လေလက်နဲ့ဆက်တာနဲ့ကိုဘာမှမဆိုင်ဘူးဆူဆူဆိုပြီးတော့ထိုးချသွားတာလက်နဲ့ဆက်တာထက်ကိုအာကြီးပို့တွင်နေနောက်ပြီးသူကရိုးရံရှင်နေဆိုတော့လက်နဲ့ဆက်သလိုကိုကုန်းကွက်ကွက်မလို့ရဘူးကုန်းကွက်ကွက်မလို့ရတော့ခါလည်းမညောင်းဘူးပါလူလည်းတသားတယ်ဒါပေမဲ့ခုနပြောသလိုစိုက်တမကောင်းနေမစိုက်တဲ့ရင်လက်ထီမှာကတော့ကြောင်းနောက်စဘာလည်းမနစ်ဘူးရဲ့စဘာနစ်တဲ့ထားအောင်ပင်တွေကရန်တိုင်နဲ့အခြေမခိုင်တတ်ဘူးဒါကြောင့်စိုက်တဲ့လူတွေမှစိုက်မှသူတို့ရွာကတော့စူးကြုံနဲ့ဖက်ပြီးမွေးတယ်လို့ဆိုရအောင်တိတ်ကျွမ်းကျင်ကြတာစူးကြုံနဲ့ဆိုက်ရရင်လူညီလို့ကတော့တေကဘာကြတာလိုက်လို့နောက်ပြီးတော်ရုံတယုံဖားငားများမြင်လို့ကတော့စူးကြုံနဲ့စွတ်ခင်းထိုးလိုက်ရင်ကြွေကနေနေတာကိုရင်တာကြီးတို့များဆိုရင်ပြိုင်းတော်လုံမပေးဘူးရဲ့အခုလေဆန္နာဦးလက်ထဲစူးကြုံရှိနေတော့မိုးတိန်ကမစားရတာဒါကြောင့်ထမင်းစားပေးပြီလားအကြီးအေးကြော်ရောစားသဖြင့်သာပလီစီ၆ချက်လောက်ရတာကနကောစာစကားများတော့ပြောရဲဘူးရဲ့ဒါပေမဲ့သူ့စိတ်ထဲမှာတော့ထမင်းစာနာကျင်သူ့ကြံစီကောင်းတဲ့ဘောကိုစဉ်းစားထားတယ်ထမင်းစာနာတော့အလုံးထမင်းစုစားကြတယ်မို့လားအဲ့ချိန်ကျရင်သူ့ဟင်ကိုဟင်ခွဲနေတာမဟုတ်ဘူးသူ့ခွက်ကိုနိုင်စာကိုခွက်သူနိုင်စာနဲ့ပျော်စရာကြီးရဲ့ဒါတော့မေဖြူတို့လိုခိုက်ပြေးကြံပြီးရှင်တက်တယ်ပါညာဆိုပြီးလှုပ်တက်တဲ့လူတွေပါလို့နှုတ်မို့ရင်ပါလာသမျှအလုံးဒေါလန်ကြီးရဲ့ထည့်ပြီးအလုံးနေဖက်စားကြတာပါကဲထမင်းစားနာကြမေဦးမောင်ကြီးအော်တန်ကြတာနဲ့မိုးတိန်ပျော်သွားတယ်သူ့ကွက်ဝင်တော်မှာကိုအားလုံးနေကိုမော်ကြည့်ကြတယ်ဟုတ်တယ်နေကထန်းတစ်ဖြာရောက်နေပြီရွာကျောင်းစီကတောင်တောင်ဆိုတဲ့တနက်ဆုံဖုံးပြီးဖို့အချက်ပေးဦးမောင်ခောက်တန်ကြတယ်ထန်းတော်ဘက်ကနေကိုတုတ်ဆိုင်မှာမိကြီးကြံလို့တွားယူတဲ့ဘာကြီးပန်းရန်တီးရန်တိုင်နဲ့ပြန်လာတာတွေ့တယ်ဟုတ်ပြီ
ဒါဆိုရင်17နာရီတေချာနေပြီပြီးတော့ကိုစူးကျုံလေးကိုဆွဲပြီးထမင်းတောင်းတွေထားတဲ့နာကသင်းပေါ်ကိုတက်လာကြတယ်။နောက်သူ့အိုးသူ့ထုံးကိုအိုးကိုထုတ်ပြီးထမင်းစားဖို့ပြင်ကြတယ်။ဆန္ဒဦးတို့မေပြူတို့ကတော့ထမင်းစားရင်ငပိရင်နဲ့တို့စားဖို့လေတဲ့အလေးစားပေါက်နေတဲ့ကညွတ်တွေကိုလိုက်ချိုးနေကြတယ်။ဂျန်နဲ့ကိုဖိုးမောင်တို့ငအောင်တို့ကိုမျိုးတို့ဒါကြီးတို့ဒုံဘေတို့ကရင်မတို့မိသိန်းကြီးတို့ကြကြဲတို့ကတော့စားနေကြပြီ။မိုးတိန်ကတော့ကြံတဲ့မို့ထမင်းကိုမစားသေးဘူးမိုးတိန်စန္ဒဦးတို့ကိုဆောက်ရင်ဟိုဟာလှုပ်သလိုဒီဟာလှုပ်သလိုလှုပ်နေတယ်ကြံတဲ့လူတွေကတော့သိတယ်မိုးတိန်ထမင်းမစားသေးပဲရောင်ပေပေလှုပ်နေတယ်ဆိုတာနိုဘေတဲပြောဘူးရဲ့သူဘာသာသူသူမျိုးကျင်တဲ့ချိန်မျိုးဆိုကျင်တဲ့ချိန်ဆိုလောလောဆယ်ကိုပိုင်ဝါဖို့အရေးကြီးတာမို့ကုန်းတုံနေကြတယ်ခဏကြာမေဖြူတို့စန္ဒဦးတို့ပြန်လာမှထမင်းဦးကိုဖွင့်လိုက်တယ်ဟဲဟုတ်ကလားနာကမစားသေးဘူးလားဆန္ဒဦးကရောက်ချင်းသူ့ကိုနှုတ်ဆက်ပြီးကသင်းပေါ်ထိုင်လိုက်တယ်မေဖြူကတော့မသိကြောင်ဆောင်ပြီးကညွတ်တွေကိုနှွှဲ့နေတယ်မိုးတိန်ကဆန္ဒဦးကိုပြန်ပြုံးပြလိုက်ပြီးမစားသေးဘူးဟာနင့်ကိုစောင့်နေတာမိုးတိန်စကားလဲကြာရောဆန္ဒဦးကရင်ဘက်ကိုဖိပြီးကြာလာမိုးကျိုးဟုတ်မှလည်းလှုပ်ပါအောင်နင်စောင့်နေတာငါမဟုတ်နိုင်ပါဘူးဆိုပြီးတော့မေဖြူကိုမျက်စာပြပြတယ်မေဖြူကရှက်ကိုရှက်ကန်နဲ့ဆန္ဒဦးပေါင်ကိုလှမ်းရိုက်တယ်။ပြီးတော့ကစင်းရိုးမှထိုင်ပြီးခြေထောက်တလုံးလုံးနဲ့ရေကစော့ရင်ထမင်းပကံနဲ့လက်နှိုက်လိုက်တယ်။မေဖြူလက်ကလေးတွေကကောက်ဆိုင်တဲ့လက်နဲ့မတူဘူး။ဖြူဖွေးနူးအီနေတာပဲ။မိုးတိန်မေဖြူလက်ကလေးကိုလှမ်းငေးကြည့်မိတယ်။နောက်မှသတိရသွားပြီးမဟုတ်ပါဘူးဟာငါးနှစ်ကိုတကယ်စောင့်နေတာပါ။ဆန္ဒဦးကမိုးတိန်ကိုမျက်မှောင်ကျုပ်ခါထောက်ကြည့်ပြီးဆိုပါဦးနေကဘာကိစ္စဟိုဟိုလေငါတို့ရင်ဒီနေ့အသေးမြင့်ချက်လို့အဲ့ဒါနင်းကိုကြွေကြွေးခြင်းလို့ဆန္ဒဦးပါဇက်ဟာသွားတယ်မေဖြူနှကန်းစုပြီးတစ်ဖက်လဲသွားတယ်ဒါကိုမိုးတိန်ကမေဖြူတဝင်းတို့လို့လို့တွေးပြီးပျော်နေတယ်ဘေးနာကထမင်းစားနေတဲ့ကရင်မကသာထမင်းတလုတ်ကိုပါဇက်တယ်ပလုတ်ပလောင်ထိုးသွင်းရင်ကိုမိုးတိန်ကြီးဟင်းကောင်းကိုကြွတို့ကြတော့မကြွေးပဲနဲ့များဟိုလူးဆောက်တယ်လို့ဒီလူးဆောက်တယ်လို့နဲ့ရိုးကိုမရိုးဘူးပါကင်မစကားကိုမိုးတိန်ကဂယုမဆိုင်ပဲအသေးပဲတစ်ခုကို၌ပြီးဆန္ဒဦးပကံထဲကိုလှမ်းထဲလိုက်တယ်ဆန္ဒဦးကတော့သူ့ကိုကြောင်ငေးကြည့်နေတော့မိုးတိန်ကတော့ခက်တီတီနဲ့ဒါကတော့စေတနာရှိတဲ့လူပဲကြွေးမှာပေါ့စားငါကနင်စားခြင်းလို့တမင်ဖယ်ထားတာစားကြည့်စမ်းဆန္ဒဦးကောင်းလိုက်ပုံများစီကိုဤထွက်နေတာဆိုပြီးတော့ကုနာကမေဖြူတို့ချိုးလာတဲ့ကညွတ်ခွက်လေးတဲ့လနာလိုက်တယ်ဆိုရင်ပဲမေဖြူကကညွတ်ခွက်ကိုဇက်ခနဲပြန်ယူလိုက်ပြီးကျုပ်ချိုးလာတဲ့ကညွတ်တော့တော့မကြွေးနိုင်ပါဘူးမစားနဲ့ဆိုပြီးကညွတ်ခွက်ကိုတခြားနေရာခြားလိုက်တယ်မိုးတိမ်ပြေကနေရီလိုက်တယ်သူစိတ်ထဲမှာလည်းမေဖြူတော့တဝင်းတူနေတယ်ဆိုပြီးတော့ဝမ်းသာနေတယ်မေဖြူသူ့ကိုချစ်တဲ့ချစ်တွေနိုးကြွလာပြီပေါ့ဒါကြောင့်ပေါ်ပေါ်ထင်ထင်ဖြစ်သွားအောင်ဆိုပြီးအကြံနဲ့မစားနဲ့ဆိုလည်းမစားပါဘူးဒါကတော့ငါ့လိုပဲစေနာရှိတဲ့လူကြွေးမှာပေါ့နော်ရော့ဆန္ဒဦးဒါကအမြင့်ကလေးငါကအသေးမြက်ကစားစေနာရှိတာသူများလိုလကားချိုးလာတဲ့ကညွတ်မဟုတ်ဘူးလို့ဆိုလိုက်တာနဲ့မေဖြူကထမင်းစားတဲ့လက်ကိုခါပေါ်တင်ပြီးရှင်ကြီးကိုစေနာရှိဖို့ညဲ့ပါလေဆိုပြီးထမင်းမကံပေါ်လက်ကိုအကြောင်းမဲ့ခါနေတယ်မိုးတိမ်မေဖြူကိုကြည့်ပြီးအသေးရသွားတယ်မေဖြူပုံကစစ်စရာလေးရဲ့မျက်နှာပေါ်မှာလဲတလားစီရဲ့အစီတွေလူးလာပုံရတယ်ညနာလေးကဖြူလိုမီချွေးတွေကြောင့်ခရမ်းရောင်ဘက်ကိုတန်းနေတယ်။အေးလေသူတို့ကကြီးရက်တွေဆိုတော့အာချီတုံးနိုင်တာပါ။ကြည်စမ်းသူ့လက်ဖြူလေးကလည်းထမင်းတွေနယ်ဖက်ထားတာလက်ကောက်ဝက်လောက်ထိထမင်းလုံးတွေပေးရည်လို့။ပါဇက်ထဲမှာလည်းထမင်းတွေပြင်းနေသူခမအစာလွန်နေတယ်ထင်ပါရဲ့။ထမင်းတလုံးမျိုးချလိုက်တိုင်းဥက္ကနေထူထူထူတက်လာတယ်။ရင်ထဲလေးခန့်နေတယ်မှတ်တယ်။မိုးတိမ်မေဖြူကိုကြည့်ပြီးတနာသွားတယ်။ဖြစ်နိုင်ရင်ရေတစ်ခွက်လောက်ခတ်တိုက်လိုက်ခြင်းရဲ့။နောက်ပြီးငါနဲ့ညာရင်နင်းဒီလိုပင်မမတ်မလုပ်ရဘူးလို့။ဟဲ့လူကြီးထွင်းမစားပဲဘာတွေငင်းနေတာလဲ။ဆန္ဒဦးရဲ့စကားကြောင့်မိုးတိမ်သတိပြန်ဝင်သွားတယ်။ဒါကြောင့်ထမင်းကိုကုန်းတုပ်ရင်ဩဘာရင်မဟုတ်ပါဘူးဆန္ဒဦးရဲ့။နင်းထမင်းစားပုံလေးကဟိုလေလှလို့ဟဲ့လူကြီးနော်လူကြီးဟွန်း။ဆန္ဒဦးကအန်ကျိတ်ရင်ကျိန်နေ။မေဖြူကမျက်နှာမဲ့ပြီးတစ်ဖက်လှည့်သွားတယ်မိုးတိန်ကတော့မေဖြူကိုကြည့်ပြီးတနာလဲတနာပျော်လဲပျော်သွားတယ်
တကယ်ပြောတာပါဆန္ဒဦးရဲ့အခုတလောငါနင်းကိုကြည်ရတာချောချောလာတယ်မေဖြူနဲ့အနေနဲ့တခြားစီပဲညှဲ့ပေါ့လေမေဖြူမျက်နှာကိုမဲပြီးတစ်ဖက်ကိုလှည့်သွားတယ်သူစကားကိုဆန္ဒဦးကမျက်လုံးကြီးပြူပြီးလူကြီးနော်စကားပြောတာမထီခလုတ်ထီခလုတ်မလုပ်နဲ့အခုလင်မန်းနဲ့ခုတ်ထည့်လိုက်ရဟုတ်ပြီဖြစ်နေလိမ့်မယ်ဆန္ဒဦးစကားကိုမိုးတိမ်ကပီတီတီလှုပ်ပြီးနင်းလင်မန်းနဲ့ခုတ်ရင်လေခံရမှာပဲဆန္ဒဦးရဲ့ဒါပေမဲ့ငါကအမှန်ကိုအမှန်တိုင်းပြောရမှာပဲမေဖြူထမင်းစားပြီးလို့လက်ကိုလက်ွက်ထဲကရင်နဲ့လှုပ်စေးလိုက်ပြီးပါဇက်တုပ်တယ်ဆန္ဒဦးကတော့လက်ကြံကညွတ်တွေကိုငပိနဲ့တို့ပြီးအားလုံးပါဇက်ထဲထိုးတဲ့ပြီးသူ့လင်မန်းကိုရင်နဲ့ဆေးလိုက်တယ်နောက်ဘသူကိုမှမကြည့်ပဲစိတ်ကူကမြောက်စိတ်ဟိုခုံဒီခုံနဲ့တင်လာကြလူကိုကြီးတက်တက်လှုပ်ပြီးဆန္ဒဦးစကားကြောင့်မိုးတိမ်နေနေစိတ်ဆိုးသွားသလိုမျက်နှာကိုတင်းပြီးငါစိတ်ကမြောက်စိတ်မဟုတ်ပါဘူးဟာငါအမှန်ကိုမတိုင်းပြောတာနင်းလှလို့လှတယ်မလှရင်မလှဘူးဒါပဲငါ့ကိုများမြောက်စိတ်လေးပါလေးနဲ့အခုလည်းပင်ထားညစ်လိုက်ရဟုတ်ပေဖြစ်နေဦးမယ်သူစကားကိုဆန္ဒဦးကပကံစိနေရကဖြက်ကနေလှဲ့လာပြီးခါကိုထောက်လို့အောင်မာနင်းကများငါ့ကိုလည်းပင်ညစ်မလေးပါလေးနဲ့ညစ်ရညစ်ကြည့်စမ်းလူကိုဘာအောင်မလို့လဲဟမ်အကြောင်းသိသွားစေရမယ်ဆန္ဒဦးတဲ့နော်ဆန္ဒဦးရံခံတွေ့ပုံကြည့်ပြီးမိုးတိမ်ကြည်ကျင်သွားတယ်။နောက်ပြီးမေဖြူရှိမှမို့ဆန္ဒဦးကိုသူကြောလေကြောကျင်သွားတယ်။ငါ့ကိုမညစ်ရဦးမထင်နဲ့တကယ်ထားညစ်လိုက်မှာ။အောင်မာညစ်ရညစ်ကြည်စမ်းပါ။ဟွန်းငါဘာမောက်သွားမယ်။ကဲတရောက်တော်ဖြစ်တာညစ်ပြီ။ဆန္ဒဦးစကားမဆုံးမီမိုးတိမ်ဆက်ကနေထပြီးဆန္ဒဦးကုတ်ကိုဖမ်းနှိပ်ပြီးတော့ညှစ်ထားလိုက်တယ်။အားလုံးသူတို့နှစ်ယောက်ကိုကြည်တယ်။နောက်ဒီဖြစ်မျိုးကတိတ်မထူးဆန်းတော့ဘာညာရဲ့ပြောမနေဘူး။ဟုတ်တယ်ဒီလိုပဲမိုးတိမ်တို့ဆန္ဒဦးတို့ဆိုတာအဲ့လိုပဲစနေကြဆန္ဒဦးကဒီတစ်ခါမိုးတိမ်ရဲ့အလင်းငိုက်ခံလိုက်ရတာမျိုးဘာမှမတတ်နိုင်ဘူးမိုးတိမ်ဂုံးနှိပ်ထားတာမျိုးခေါင်းကိုငုပ်ပြီးအန်ကျိတ်နေတယ်ပြီးတော့မိယာကိုလိုက်ဆွဲကြည့်တယ်မရဘူးဒါကိုသိလို့မိုးတိမ်ကအနောက်ကိုနည်းနည်းကြိုဆုပ်ထားတာဆန္ဒဦးဘာလုပ်တတ်တယ်ဆိုတာသူကသိတာကိုဒါကြောင့်လဲဂုတ်ကိုနှိပ်ရင်ကဲကြောက်ပြီလားသူစကားတော့မဆုံးနိုင်ဘူးဆန္ဒဦးကကဲဟာဆိုပြီးကတဲ့ငါဘောတဆုပ်ကောက်ပြီးနောက်ပြစ်ထလိုက်တာမိုးတိမ်မျိုးလုံးတစ်ဖက်ကိုဗက်ခနဲ့သွားကတ်တယ်။ဟိုက်ပိတ်ပါဟာမိုးတိမ်ဆန္ဒဦးကိုဂုတ်ကနှိပ်ရင်ထားရတယ်။ဘောကမျိုးလုံးတစ်ဖက်မှာကတ်ပြီးငရမန်ကန်ဖြစ်သွားတယ်။ဘောဒီကိုပြုတ်ကြလို့ပြုတ်ကြညာခေါင်းခါထုတ်တယ်။ရှင်ဘောကလည်းလူနင်းတာများလို့ထင်နေစေးထနေတာ။ဒေါ်ယုံနဲ့ပြန်မကွာသွားဘူး။ဆန္ဒဦးကိုလည်းသူကမလွတ်ရဘူးလွတ်လိုက်ရင်ပိုဆိုးမှာကိုဒါကြောင့်ကိုကိုနှိမ့်နေပဲခါထုတ်နေရတယ်သူတို့နှစ်ယောက်ကိုကြည့်ပြီးအားလုံးကဝိုင်းကြည့်နေကြတယ်မိုးတိမ်ခံရတော့မေဖြူကပြုံးစစ်စစ်ဖြစ်သွားတယ်မေဖြူပြုံးလာမြင်တော့မိုးတိမ်တင်းသွားပြီးဆန္ဒဦးလက်ကုပ်ကိုတိုးနေရင်ကိုင်းဟာကိုင်းဟာကြောက်အဟူသူ့စကားတော့မဆုံးဘူးဆန္ဒဦးရှင်လုံးတစ်လုံးကိုယူပြီးပြစ်ထလိုက်တာသူဟစားတဲ့ပါဇက်တက်တဲ့တွေကိုဘက်ကနေဝင်သွားတော့စကားကိုထတ်ဆက်လို့မရတော့ဘူးမိုးတိမ်မျိုးလုံးကြီးပြိုးပြီးဘေးဘီကိုကြည့်တယ်။သူ့ပါဇက်ထဲမှာလည်းရှင်လုံးကြီးနဲ့မိုးတိမ်ရှင်လုံးကြီးကိုထွေးပဲထိုးရမလားမျိုးပဲဆက်ရမလားမသိဖြစ်နေတယ်။ဒါကိုကြည့်ပြီးအားလုံးကဝိုင်းကြီးကြတယ်။ခိုးဘက်လက်ဘက်ကကလဒိန်တို့ဘာစီတို့ကပါဆန္ဒဦးကွာလို့လှမ်းအောင်ကြတယ်။ဒါတော့မိုးတိမ်မခံနိုင်တော့ဘူး။ပါဇက်ထဲကရှင်တွေကိုထွေးထုတ်လို့ရပေမဲ့မကုန်ဘူး။နောက်ပြီးမျိုးလုံးမှာပိတ်နေတဲ့ရှင်တွေကလည်းမျက်စိတွေဝင်ပြီးဒုက္ခပေးနေပြီ။ဒါကြောင့်ဆန္ဒဦးနောက်စီကိုကဲကွာဆိုပြီးဖက်ဖက်ဖက်နဲ့နှစ်ချက်ဆင်းရိုက်ပြီးမှတ်ပလားမိုးတိမ်နေကွာလို့ဩရင်လေကုန်းနေထရာကလှုပ်ပြီးလှည့်ပြေးတယ်။ဆန္ဒဦးလက်ထဲကလည်းလွတ်နိုင်မှာဖြစ်မှာကိုဒါမျိုးဆိုဆန္ဒဦးကလည်းမိုးတိမ်လက်ကလွတ်တာနဲ့နီးရကိုဆက်ခနဲဆွဲပြီးဟင်းတိန်နာကြတွေးကြသေးတာပေါ့ဆန္ဒဦးရဲ့ဟဲဆိုပြီးမိရကိုဆွဲလို့မိုးတိမ်နောက်ကိုပြေးလိုက်တော့တာဖြစ်ချင်တော့သူဆွဲထားတာကစဘာဆိုင်တဲ့စူဂျွန်ကြီးဒီချိန်မှာတော့စူးကျွန်တော့ဘာတော့တိတော့တာရဲ့မဟုတ်ဘူးအဓိကကတော့မိုးတိမ်ကိုမိဖို့မိုးတိမ်ကလည်းဆန္ဒဦးကိုစူးကျွန်ကြီးနဲ့တွေ့တော့အောင်မလေးဗျာဆိုပြီးအာကုန်ကိုတုံတော့တာစူးကျွန်နဲ့ထီးရင်မချောင်မဲဟာကိုနောက်ဆန္ဒဦးကလည်းဒေါသဖြစ်နေတဲ့ချိန်ဆိုစူးကျွန်တော့ဘာတော့တိတော့ရဲ့မဟုတ်ဘူးရဲ့ရရင်ရသလိုတွေ့ဖို့တော့သာစိတ်ရှိတော့တာပြင်းနေရင်ပြင်းနေဆန္ဒဦးကမိုးတိမ်ကိုမမီတော့နိုင်မှန်းတည်တယ်ယောက်ျားခြေလန်းနဲ့မိန်းမခြေလန်းကွာတာကိုဒါကြောင့်မရရသလိုတွေ့မဲ့စိတ်ကူးပြီးတော့လာမသိဘူးလက်ထဲကစူးကျွန်ကြီးကိုလွှဲပြီးကိုင်းဟာတေးနာကြကြီး
ဆိုပြီးတော့မိုးတိမ်ကိုချိန်ပြီးတော့ပြစ်ချလိုက်တော့တယ်။စူးကျုံကမိုးတိမ်တက်တဲ့ကိုဗျာ။ဒါပေမဲ့မိုးတိမ်ကအရှိန်နဲ့ပြေးနေတာဆိုတော့စူးကျုံနည်းနည်းကလေးနောက်ကျပြီးမိုးတိမ်ပေါင်းနှလုံးကြားစွတ်ခနဲဝင်သွားတော့တယ်။စူးကျုံကဘလို့ဝင်သွားလဲတော့မပြောတတ်ဘူး။မိုးတိမ်ကိုဘယ်နေရာမှမထိဘူး။ပေါင်းနှလုံးကြားမှာပေါင်းနှလုံးကြားကွက်တီပဲ။မိုးတိမ်ကလည်းသူ့ကိုမထီမှန်းသီးတော့ဝမ်းသာသွားပြီးဟာဟာမိုးတိမ်နဲ့ကွလွတ်ပြီးကျွတ်ပြီးကွာဟာဟာလို့ဩပြီးမိုးတိမ်ပြေးရလိုက်တယ်ပျော်လွန်းလို့ခုံတော်နေသေးတယ်ဒါပေမဲ့ကြာကြာမပျော်လိုက်နိုင်ပါဘူးသူစိတ်ထဲတခုခုလိုနေသလိုခံစားနေရလို့ထင်တယ်ပြန်ငုံကြည့်လိုက်တော့ဟမ်ဆိုတဲ့အာမေရိကန်နဲ့တူသူ့မျက်နှာကြီးရဲတက်သွားတယ်သူ့ပေါင်တစ်လျှောက်အီဂန်ရဲ့အထီးတွေလေတွေကပေါင်ချားတဲ့ကတားဆီးမရှိလှိတ်တိုးနေတာဟိုက်တကယ်ကျုပ်ပါဟာသူအာမေရိကန်နဲ့သူမေဗျူတို့ကေမာတို့ထံမှာအာကနေအော်သံကြရတယ်မိုးတိန်ခြေနှစ်ဖက်ခွင်ပြီးတောင်ဘက်ပြေးရမလို့မြောက်ဘက်ပြေးရမလို့ဗဇက်ကလည်းဟိုက်ကျုပ်ပါတကယ်ကျုပ်ပါမိုးတိန်ရောင်ပြီးတော့အော်နေတယ်ဟုတ်တယ်သူမှလုံကြီးမရှိတော့ဘူးလုံကြီးကကုနာစူးညုံနဲ့ဆိုင်ပြီးကြံခဲ့ပြီးစူးညုံကပေါင်းလုံးကြတဲ့ဝင်ပြီးဘယ်နေရာမှမထီပဲလုံကြီးကိုပဲဆိုင်ပြီးတော့ကြံခဲ့တာကိုဘိုးဘောင်တို့ထံမှာကျေလောင်တဲ့ရည်တန်းကိုကြားရတယ်။မိန်းကလေးတွေရဲ့အသေးရပြီးအော်တန်ကစီညာနေတော့မိုးတိမ်လုံကြီးပဲပြန်ယူရမလို့ထိုင်ပဲထိုင်စားရမလို့နဲ့ရောင်နာနာဖြစ်နေတယ်။နောက်မှရှင်းရမ်းပြီးဖွဲ့ထဲကိုဘွမ်းကနေထိုင်စားလိုက်တယ်။ဒါကိုအလိုက်မသိတဲ့ကိုရင်ဖိုးမောင်တို့ကမိုးတိမ်ကိုလက်ညှိုးထိုးပြီးခွတ်ထိုးခွက်လန်ရည်ကြတယ်။မိုးတိမ်လည်းပြန်ပဲရည်ရမလို့ခက်တီပဲနေရမလို့ညလုံးလေးကလေးကလေးနဲ့သွားကြီးဖြဲပြီးရှောက်ကြည့်နေတယ်။ပြီးတော့မှမေဗျူတို့ကိုမြင်တော့ပိုရှက်သွားတယ်ထင်တယ်။ဘွက်ထဲဘွမ်းကနေခေါင်းနဲ့ချလိုက်တယ်။ဘွက်ကလည်းခြေစလုံးလောက်ရှိတာဆိုတော့တကိုယ်လုံးမလုံဘူး။တခြားနေရာတော့ကိစ္စမရှိပါဘူး။ဒါပေမဲ့မဲနဲ့နေတဲ့သူ့တမဆုံကြီးကမီးကျွမ်းနေတဲ့ပေါင်မော်ကြီးနှလုံးရေထဲမျောနေသလိုဘောလောကြီးကိုပေါ်နေတော့တာ။ဒီကြားထဲဘယ်ကဘလို့ရောက်လာမှမသိတဲ့အကောင်တကောင်ပေါင်မော်ပေါ်ခုန်တက်ပြီးသူလည်းနှစ်ဖက်နဲ့ပေါမို့ကိုဖတ်ထားတယ်ပြီးတော့ဟိုဘက်ပေါမို့ပေါခုံတက်ကြည်ရတာသူခမညာကျင်းရှာနေပုံရတယ်မိုးတိန်လည်းသူတင်မဆုံပေါ်အေးဆက်ဆက်ထိတွေ့ကြောင်ထင်တယ်တစ်ချက်တုံဝင်သွားပြီးလက်နောက်ပြန်လှမ်းပြီးအဲ့ဒီကောင်ကိုဖမ်းလိုက်တယ်လက်ထဲမှာပါလာတဲ့ပစ္စည်းထိတွေ့ကြောင်လန့်သွားတယ်ထင်တယ်ဘော်ဒဲနေထားတဲ့ကောင်ကိုဟုံးကနေထောင်ပြီးတော့ကြည်လိုက်တယ်အဲ့ဒီကောင်ကိုလည်းမြင်ရောမိုးတိန်ပါဇက်ကြီးကမျိုးလုံးကြီးပြူပြီးထားအော်တယ်ဖာဖပေါင်စင်းဟုတ်တယ်သူလက်ထဲမှာပါဇက်လေးဟားစီဟားစီနဲ့ဖပောင်စင်းတကောင်သူဖားကိုကြောင်ငေးကြည့်နေတော့မှာပဲကိုဖိုးမောင်ကြီးကိုကြည်တန်းကြတော့မိုးတိမ်ဘွက်ထဲကိုဝုန်းဝနဲ့ခေါင်းပြန်ထိုးချလိုက်တယ်သူခင်မြလည်းမျက်နှာလုံးရင်ပြီးရောအောင်မီလာမသိဘူးတော်ယုံနဲ့ဘွက်ထဲကခေါင်းကိုပြန်မထုတ်တော့ဘူးဘွက်ထဲငုံနိုင်တဲ့လောက်ကိုငုံနေတော့တာအဲ့ဒီတည်းကမိုးတိမ်ဖပောင်စင်းမြင်ရင်ပါချခြင်းနေတော့တာသူခင်မြလည်းရှက်လုံးလို့ထင်တယ်။သတင်းတစ်ပတ်လောက်အင်းထဲကမထွက်တော့ဘူး။ကရင်မတို့မိသိန်းကြီးတို့ကပြောရှာပါတယ်။ကမိုးတိန်ကြီးအဲ့ဒီတော့ကကျုပ်ကမျက်စိနာနေလို့ဘာမှမမြင်လိုက်ဘူး။ဟုတ်ပါရဲ့ငါကလည်းဘဝငှက်တွေကိုငင်းနေတာ။ကမိုးတိန်ရဲ့ဖင်မဲမဲကြီးကိုမြင်မိပေါ့။ဆိုပြီးတော့ဒါမဲမရတော့ဘူး။မိုးတိန်ကတော့အဆက်သေးပြီးအင်းထဲကအိမ်မျိုးကိုမထွက်တော့ဘူး။အဲထွက်ရင်လည်းခေါင်းကိုလုံကြီးကြီးဆွဲပြီးခြုံသွားတာ။မျက်နှာလုံးရင်ပြီးရောဆိုပြီးဟုတ်တယ်လေရှက်တာကမျက်နှာကရှက်တာပဲပေါမို့မိကျွမ်းကြီးကတော့မရှက်ပါအဲပြောရအောင်မယ်သူ့ကိုစူးကျွန်နေပြတဲ့ဆန္ဒဦးခမရလည်းဘာဖြစ်လို့လဲမသိဘူးအဲ့ဒီတဲကအဖျားတက်တော့တာတော်ယုံဆေးကုလို့ကိုမကောင်းနိုင်ဘူးဘာယောဂါမှန်းကိုမသိဘူးသူခမရတစ်ချိန်လုံးအော်ဂလီဆန်းပြီးတော့အန်နေတော့တာဘာစားမှလည်းစားလို့မဝင်တော့လို့နောက်ဆုံးဆေးပါသွင်းယူရတယ်မိဖြူခမရလည်းသူ့မိဒေါ်ဝင်းကိုတမီတနာတကြောပြက်ပြီးသီလရှင်ပဲဝိတော့မယ်တကယ်ကလေးလုံနေလို့မနေပြန်တောင်းပန်နားချယူရတယ်ဒါတော့တိလရှင်မဝေးရတော့ဘသူနဲ့မှစကားပြောပဲယောဂီဝင်နေတာအတော်ကြာတယ်အာဝါဟဝိဝါဟကိုစိတ်ကုံသွားဝင်ရတယ်စွမ်းတော့အတော်စွမ်းနဲ့ပေါမုတ်မြည်ကျွမ်းကြီးဒါပေမဲ့ဘသူတွေပါဖြစ်ဖြစ်အချုံပြောင်းတာကတော့မိုးတိမ်ပါပဲသူခမရရှက်တက်တယ်သာဆိုတဲ့လုံကြီးကြီးခေါင်းမိချုံပြီးအရက်ကလှဲ့သွားနေတော့တာကောက်လည်းမဆိုင်ဘူးလုံးလည်းမလုပ်ဘူးအဲတခုတော့လုပ်တယ်ဒါကလည်းအလုံးသေးတဲ့အတိုင်းမေဗျူကိုရဖို့အလုပ်ပဲဒီတစ်ခါသူကိုကြီးတောင်းတဲ့လူကတိုင်းဆရာနေစောရှင်
တိုင်းစရာနေစော်ရှင်းဆိုတော့သိလားမသိရင်ပြောပြခြင်းလို့လူပုံကညိုညိုထွားထွားအသားများများရဲ့လမ်းလျှောက်ရင်များတိုင်းစရာမှန်းသိအောင်မလားမသိဘူးကာယာကာယာနေတာနောက်ပြီးသူကဘယ်သူမှဂရုမစိုက်ဘူးဆိုတဲ့အထာနဲ့နှာခမ်းကိုတစ်ချိန်လုံးမဲ့ထားတယ်တလောကလုံးသူနဲ့အကျွေးမကင်းဘူးဆိုတဲ့အထာမျိုးအေးသူ့တိုင်းကပြောင်းမြန်ဒါကြောင့်သူ့ကိုဆိုရင်တိုင်းပြောင်းမြန်နေစော်ရှင်းလို့ခေါ်ကြတယ်တိုင်းပြောင်းမြန်နေစော်ရှင်းကလည်းဒီနေသားမဟုတ်ဘူးတခြားရွာကနေဒီရွာမှာတိုင်းတင်တန်းလာဖွင့်ရင်လည်းဒီရွာသူနဲ့ညားမလို့ဖြစ်ပြီးဒီရွာမှာတောင်းတင်းနေတာပိုးပန်းတဲ့ကောင်မလေးကတော့အိမ်အောင်ကြလို့တခြားရွာတော်ပြောင်းသွားပြီသူကလမူတန်းရွာမှာတောင်းတင်းနေတော့ထားတော့အခုတော့သူကတိုင်းတင်တန်းလည်းမဖွင့်တော့ဘူးဖွင့်လို့လည်းမရတော့ဘူးဖွင့်လို့မရတော့တာကလည်းအကြောင်းရှိတယ်အဖြစ်ကဒီလိုပါတခိတခါကတော့တိုင်းပြောင်းမြန်နေစော်ရှင်းဆိုတာတရွာလုံးလေးစားရတဲ့လူတရပေါ့နောက်ပြီးသူကစွန့်လဲစွန့်နေကီးသွင်းပြီးဖဏောင်များပေါက်လို့ကတော့မြေကြီးပါကွဲပြီးတုံခါသွားတော့တာအဲ့ဒီလိုကီးသွင်းပြီးရင်တုံတုံလူကမလို့နိုင်တော့တာရေမဟုတ်ဘူးနောက်ပြီးအကွက်ကြကြထိုးလို့ကတော့နေသာကုံသွားမယ်ထိဘူးရေဒါကြောင့်တရွာလုံးကလူကြီးလူငယ်တွေအားလုံးနေစော်ရှင်းကိုလေးစားပြီးသူ့တင်တန်းတက်ကြတာအဲ့ဖြစ်စဉ်တော့တခါသာရွာမှာဖျားပွဲချင်းချင်းတဲ့ကျင်းပါတုံကပေါ့ရွာကကလာသားတွေကတိုင်းဆရာနေစော်ရှင်းအကိုနဲ့လက်ဝဲပွဲပါတွဲပြီးကျင်းပါတော့တာဟုတ်တယ်လေတိုင်းပြောင်းမြန်နေစော်ရှင်းရှိနေလို့ကတော့တော်ယုံလက်ဝဲသမားဘယ်ကယူဆိုင်ဆရာလို့တော့မလဲနေစော်ရှင်းကလည်းလက်ဝဲចောင်းသာနားမနေတာတိုင်းညာမှာတော့ရှင်နိုင်တဲ့လူရှားတယ်မို့လားဒီလိုနဲ့လက်ဝဲပွဲကျင်းပါတဲ့နေ့ရက်ရောက်လာတယ်ဆိုပါတော့အဲဒီလက်ဝဲပွဲမှာတစ်ဖက်ကြာကွင်းကြီးရွာကလက်ဝဲကျော်ကျွေအောင်လာထိုးတယ်ကျွေအောင်ဆိုတာကလည်းလက်ဝဲမှာနာမည်ကြီးဒီဘွဲမှာလည်းသူ့ကိုဘယ်သူမှမနိုင်မဲဖြစ်နေတော့တာဘယ်လက်ဝဲသမားတက်တက်လဲကွဲပြီးတော့ဆင်းလာရတာကြီးပဲနောက်ဆုံးရွာကလူတွေကမခံနိုင်တော့ဘူးဟုတ်တယ်လေကျွေအောင်ဆိုတာလူဖလန်လေးလေတိုက်ရင်ပဲလဲတော့မလို့နှုတ်ပေတဲ့လှင်တော့လှင်သဗျာလက်ဝဲထိုးလို့ကတော့လှစ်ခနဲလှစ်ခနဲနေတာဒါကြောင့်သူနဲ့ဘယ်သူပဲထိုးထိုးထိုးတဲ့လူခံရတာကြီးပဲဒါနဲ့ရွာကလူတွေကတိုင်းမြောင်မြန်ဆရာကြီးနေစောရှင်းကိုမြှောက်ပေးတော့တာဆရာတက်ဆွဲလိုက်ဒီကောင်ဆရာနဲ့ဆိုခံသွားရမယ်ဆရာရဲ့ခုတ်ပဲ껙အကွက်တွေနဲ့ဆိုရင်၃ကွက်တောင်ခံမှာမဟုတ်ဘူးဒီကောင်껙တော့မှစသဖြင့်မြှောက်ပေးတော့တာဒါနဲ့ဆရာလေးနေစောရှင်းကလည်းတွေးတက်ပြီးအင်းတပည့်တို့ဆန္ဒရှိရင်ဆရာကစုံမပေးရမှာပေါ့껙ဆိုပြီးအင်းညွချပြီးတော့စင်ပေါ်ရှမ်းမောင်မီကြီးနဲ့ဝုံငနဲ့ခုံတက်သွားတော့တာစင်ပေါ်လည်းရော်ရော်လဝိသမားကျွေအောင်ကတွန့်မှာတွန့်ဝင်သွားတယ်နေစောရှင်းရဲ့ဗလာကြီးကနဲတာမဟုတ်တာတိုင်းတွေကလည်းဒီဗလာထိုးလို့ဖြစ်ပါမလားဆိုပြီးတော့ကြည့်တယ်။ရွာကလူတွေကလည်းသူတို့ရဲ့တိုင်းစာကြီးဆိုတော့တခဲနဲ့အားပေးကြတာ။နေစော်ရှင်းထိုးမယ်ဆိုတော့ရွာကမိမတွေကဆသူတို့တိုင်းစာကြီးကကစ်တာမမြင်လိုက်ရမှာဆိုလို့လာကြည့်ကြတယ်။တချို့ဆိုခလေးခရစ်ကွင်းတချို့ကြတော့ရင်ရှားကြီးနဲ့ရှုပ်ရက်ကိုခန့်နေတော့တာ။ကျေအောင်ကလည်းပိတ်သက်ကိုကြည့်ပြီးလန့်အောင်နေ။သူခင်ဗျားလည်းနေစော်ရှင်းကိုမထိုးရရှာဘူး။နောက်ဆုံးပိတ်သက်တွေကမထိုးရင်မရဘူးဆိုပြီးအတင်းထိုးခိုင်းတော့မှသူခင်ဗျားကြောက်ကြောက်လန့်လန့်နဲ့ထိုးရရှာတယ်။အဲတကယ်ထိုးတော့ဘာကြရလိုက်လို့တချီအောင်မခံနိုင်ဘူးဆင်းပြေးရတော့တာ။ကျွေအောင်တော့မထင်နဲ့တမ်းပြောင်းမြန်ဆရာနေစော်ရှင်းရဲ့မျက်နှာကြီးကလည်းဖူးယောင်ကွဲပြဲပြီးဖောင်းတက်နေတယ်။မကွဲခံနိုင်ဘူးလားစင်မော်တက်ပြီးဒိုင်လွတ်တာနဲ့သူကကီးသွင်းယုံရှိသေးတယ်ကျွေအောင်ကဝင်သမသွားတာဘောလုံးကိုစင်ပေါ်မှာလှိတ်ထွက်နေတာစင်မော်ရောက်တော့သူ့တိုင်ကွက်ကဘာမှတုံးလို့မရတော့ဘူးဒိုင်လွတ်တာနဲ့သူကကီးသွင်းဟိုကျွေအောင်ကဝင်ထွက်လိုက်တိုင်ကလှလိုက်သူကကီးသွင်းပြီးစင်ပေါ်ဖနှောက်ပေါတုံးရှိသေးတာကျွေအောင်ကတူတူးပေါ်တနေပြီးသူ့မျက်နှာကွက်ကိုဒူးနဲ့သမတာများကြည့်လို့တော့မကောင်းဘူးဒါနဲ့တချီတော့မခံဘူးဒိုင်နေကိုတောင်းပန်ပြီးပြန်ဆင်းပြေးလာရတာသူလည်းဆင်းလာရောသူ့ကိုလေးစားနေရွာသားတွေကမကြေမနက်နဲ့ဘာလို့ပြန်ဆင်းလာလာလဲဆိုတော့တိုင်မြောင်မြန်နေစော်ရှင်းကခေါင်းတစ်ခါကနဲ့ပြန်ရှင်းပြတယ်မလွယ်ဘူးကွဒီကောင်ကတိုင်မတက်တော့လောက်ရခတ်တယ်အမှန်ဆိုပထမဆုံးခုတ်ပဲမခွဲဆချောက်ကတိုင်းနဲ့ရင်ချရမှာအခုကအဲ့ဒီလိုမျိုးပဲကြုံကြုံတလို့ဒူးတောင်လက်သီးဖနှောက်တွေနဲ့စုံကစ်နေတော့ငါထိုးရခတ်တာပေါ့အတော်နားလည်မှုမရှိတဲ့ကောင်နဲ့အောင်မသူကဟိုကောင်ကိုတော့ပြစ်ပြတ်နေလိုက်သေးတယ်သူ့တိုင်းကွက်တိုင်းမထိုးလို့လေဒါနဲ့ရွာသားတွေကမကြည်နဲ့နိုင်သေးဘူးဆရာတချီတည်းရှိသေးတယ်နောက်တချီတော့တဆွဲလိုက်အောင်ဆိုတော့တိုင်းမြောင်မြန်နေတော်ရှင်းကခေါင်းကခါမဲမဲကြီးပြောမိဒီကောင်ဒီလိုစင်မောမရှင်းတော့ဘူးစင်ရောက်မှဒီကောင်ငါ့ကိုထိုင်ကြော့ရအောင်လုပ်ပြမယ်ဆိုပြီးအော်ဂျီအော်ဂျင်နဲ့ထွက်သွားတော့တာဖြစ်ချင်တော့အဲ့ဒီတဲ့ရင်ကိုတစ်ဖက်ရွာကလဝိသမားကျွေအောင်ကြားသွားတယ်
သတင်းလဲကြတော့သူခမရအကြောင်းလုံးလို့စင်မော်ကတော့မစင်ရဘူးဘဲချင်းနေစောရှင်းရောက်လာပြီးသူ့လက်မှာဓာတ်နဲ့ဝင်တွယ်မလဲလို့ဓာတ်နဲ့ရွာကလူတွေကပဲစုပြီးသူ့ရွာကိုပြန်ပို့ပေးလိုက်ရတော့တယ်သူတို့ကံကောင်းကြပါတယ်တမ်းမြောင်မြောင်နေစောရှင်းနဲ့အပြန်လန်းတစ်ချောင်းမတွေ့ကြရလို့အဲနောက်တရွာလုံးလဲကံကောင်းပါတယ်ဟေးတဲ့ကတမ်းမြောင်မြောင်နေစောရှင်းလဲပျောက်သွားတော့တာတော်ကြတယ်ဒီလိုနဲ့တစ်နှစ်လောက်ကြာတော့နေစောရှင်းပြန်ရောက်လာတယ်သူပြန်ရောက်လာတော့ဟုတ်ဗျာသူပြောခဲ့တဲ့အတိုင်းပဲလဝိကျော်ကျွေးအောင်ဆိုတာနေစောရှင်းကိုကုန်းကုန်းပြီးတော့ကြော့ရတာလဝိကျော်ကျွေးအောင်နေမကဘူးတရွာလုံးကကုန်းကုန်းကြော့ရတော့တယ်ဒီတစ်ခါကြော့ကြတာကသူ့ရဲ့တိုင်းပညာလေးစားလို့မဟုတ်ဘူးဒီတစ်ခါသူရွာပြန်လာတာကလည်းတိုင်းဆရာအနေနဲ့ပြန်လာတာမဟုတ်ဘူးနောက်ပြီးသူ့နာမည်ကတိုင်းမြောင်မြန်နေစောရှင်းမဟုတ်ဘူး38မင်းမာမီရှင်းနဲ့နဂရော်အနေနဲ့ပြန်လာတာကိုတော်လေးနဲ့လက်ထပ်ပြီးမှကိုပြန်လာတာရွာကလူတွေကလည်းနတ်တို့ဆုံးတို့ဆိုတာယုံကြည်ခြင်းမဟုတ်လားဒါကြောင့်နဂရော်မာမီရှင်းကိုထိုင်းကိုကြော့ရတာနုဘေတဲ့မာမီရှင်းကခါကြမှာတော့ဓာတ်ချောင်းထိုးထိုးထားသဗျာလူမိုက်စိတ်မကုံလို့လားဆိုတော့မဟုတ်ဘူးလူထိုးဖို့လည်းမဟုတ်ဘူးသူများလက်သေးခြေသေးလိုက်လှီးပေးနေတာလက်သေးခြေသေးရှင်းရှင်းမြင်းမြင်ဘလို့အသေးရတယ်တော့မသိဘူးဓာတ်ထုတ်လှီးတော့တာရဲ့အခုလဲမိုးတိမ်လက်ကိုဆွဲပြီးလက်သေးလှီးပေးနေတာမိုးတိမ်ကလည်းအကြံနေဗျာနေစောရှင်းဆိုတော့တစ်လျှောက်လုံးလူလေးစားခံခဲ့ရတဲ့လူဆိုတော့သူလည်းသိအားကိုးချင်တာနောက်ပြီးသူကနဂရောကလည်းနဂရောဆိုတော့နှကျင်နှကျန်နှညံတွေလည်းရှိမှာပေါ့ဒါကိုလေးစားနေရတာတယောက်ချင်းသာလေယုံချင်းပြိုင်လိုက်နေစောရှင်းစကားကြောင့်မိုးတိမ်ခေါင်းထောင်သွားတယ်နေစောရှင်းကတော့သူ့ကိုမကြည့်ပါဘူးလက်သေးကိုယ်ကစိမ်ပြေနေပြေလှီးရင်လက်သေးကခြေတွေကိုကလော်ထုတ်နေတယ်မိုးတိမ်ကသာနေမထီးထိုင်မသာဖြစ်ပြီးဘာရဲ့ဟဲ့တယောက်ချင်းဖိုက်တင်ပလေးဖို့ပြောတာတော်ရင်မိုးတိမ်မျက်မှောင်ကျုပ်သွားတယ်နေဦးတယောက်ချင်းဖိုက်တင်ပလေးမယ်ဆိုရင်ဒီကောင်ကကျုပ်ကိုဖိုက်တင်ပလေးရပါမလားကျုပ်ဘလားနဲ့သူ့ဘလားကဟာဟာမိုးတိမ်ကသူ့စကားကိုသူသူဘာသာသူသဘောကြပြီးရှိတယ်။ဒါအိုနေစောရှင်းကမျက်နှာကိုရှုံ့မဲ့လိုက်ပြီးဟဲ့သားမိုးတိမ်ရကိုယ့်ကိုလည်းတိတ်ထင်မကြည့်ပါနဲ့ဒီကောင်ကမမီးတပည့်ဖြစ်ဘူးလေဆိုတော့လေထက်တွေ့အောင်နောက်ပြီးဒီကောင်ကမမီးတပည့်တဲမှာအထူးကျွန်ဆုံးတိုင်းသမားကွယ်ကပတ်နဲ့ကွယ်ကပတ်နဲ့နေစောရှင်းပြောရင်ပြောရင်ရင်ကော့တလာတယ်ဂုံယူတဲ့သဘောဒါအိုမိုးတိမ်ကဟာဟာခမရတပည့်ဆိုတဲ့ကဘာအသုံးကြတော့မှလဲဗျခမရကိုယ်တိုင်ကတိုင်းဆရာလုံးမြလို့နက်ကြော်ဖြစ်နေတဲ့ဟာကိုလာစမ်းပါကီးသွင်းနေတော့မှကိုအလဲသိပြင်မယ်ဒီတယောက်ကိုလည်းနဂရော်ဖြစ်အောင်လုပ်ပြမယ်။ဒါမှ38မင်းမာမီရှင်းနဲ့တမီ38ကလေးမာမီဒိန်းဆိုပြီးနှစ်တွဲကလို့ရအောင်။ကျောက်ကလည်းခပတ်ပြအယောင်ဆုံးနေ။မိုးတိမ်ရဲ့စကားကြောင့်နေစောရှင်အနာဟောင်းပြန်ပေါ်ပြီးမျက်နှာပြတ်သွားတယ်။ဒါကြောင့်ရှယ်ရန်ရန်ပြီးဟေးကောင်မင်းမာမီကိုစော်အားရင်စော်ကားမာမီတက်ထားတဲ့ပညာကိုတော့မစော်ကားနဲ့အသေးနာတယ်ဟဲ့အသေးနာတယ်အသေးနာတော့ကိုတော်လေးနဲ့တိုင်စားမှာလား။တိုင်စားတင်တိုင်စားရမှာပဲအဲ့လေမမီနေစောရှင်းနဲ့နော်စနေသားနေတဲ့ရေတဲ့ဘွားလှုပ်ရှားရှိရင်လေဘယ်သူမျက်နှာမှကြည့်လာရဲမဟုတ်ဘူးခံရှားရှိလေအန်ကျိတ်ခံတာမိုးတိမ်မင်းလွန်လာပြီနော်လွန်တော့ဘာလုပ်ကျင်လဲမိုးတိမ်စကားကြောင့်နေစောရှင်းဒေါသထွက်လာပြီအေးငါလှုပ်ရှင်တာကရွှေတိုက်ဝင်ဖောင်တော်ချုပ်အဲ့လေကိုတော်လေးကြားနဲ့တိုက်ပြင်မယ်ဒါမှမရရင်ခွေးနဲ့ရှူးတိုက်ပြင်မယ်ဟဲ့မသားရဲ့တော်ပါဗျာကျုပ်ကခွင်းပြောနဲ့ဂေါ်စီလာတော်ကြောက်တတ်တာမဟုတ်ဘူးစကားပြောရတာလူရင်းကိုမရဘူးခမရတပည့်ကလတရင်ဆိုတဲ့ကောင်ဝင်လာပြောလိုက်တယောက်ချင်းလယုံချင်းရှင်ပဲရှုံးတဲ့လူမေပြူကိုမျက်စောင်းထိုးတော်မကြည့်ကြီးခပတ်တတ်တတ်မိုးတိမ်စိန်ခေါ်တယ်လို့မိုးတိမ်စကားကြောင့်မမီရှင်ရှူးရှဲရှဲဖြစ်သွားပြီအမက်လေးတဲနေလိုက်တာကိုစကားနဲ့ကိုနော်ကလတရင်ရဲ့နောက်ွယ်မှာကိုတော်လေးရှိတယ်ဆိုတာမမေ့နဲ့ကိုတော်လေးရဲ့အမေ့နဲ့ကလတရင်လက်သီးတွဲမိပြီးနေမျက်ခွဲမှာဘူးတွေဖလန်းဖလန်းထားသွားမှမြင်ရောင်သေးဆိုပြီးကောက်တက်နဲ့ထထွက်သွားတယ်သူကိုကြည့်ပြီးမိုးတိမ်ကတဟားဟားကြည့်ရင်သဘောတွေကြလို့ခမသားကြီးဖလန်းဖလန်းထမသွားအောင်ကိုတော်လေးနဲ့တိုင်တယ်လိုက်အောင်ဟုတ်တယ်လေတယောက်ချင်းထိုးဖို့ဆိုတာကဘလို့လို့သူ့ကိုကလတိန်ကရှင်နိုင်ပါလေကလတိန်ဆိုတာသူ့ကိုငေကြောက်စစ်စစ်ကြည့်ရင်တော့တေးပြပြန်ထွက်ကျင်နေတဲ့ကောင်နောက်ပြီးဗလာချင်းခေါ်အားချင်းရှင်အောင်မလားကွာသမဆင်နဲ့စိတ်ရဲ့မေယိုနဲ့ချွရရင်တော့ဒီကောင်ဗျံဗျံကွဲလောက်တယ်တကယ်တမ်းမမရှိကလတိန်ကိုသွားပြောတော့ကလတိန်နဲ့ကမိုးတိန်ကိုမထိုးရဲဘူးသူကမြငယ်ကြောက်ဖြစ်နေရဲ့ပြင်မိုးတိမ်ကဒါမျိုးဆိုရင်ညစ်တမှန်သူတည်တယ်ဒါကြောင့်တခြားတနည်းအနေနဲ့ရေကူးပြိုင်မယ်လို့စကားပြန်လိုက်တယ်ရေကူးပြိုင်မှုကြတော့မိုးတိမ်ပြန်ရဲဘူးသူမရေမကူးတတ်တာကလတိန်သူ့ကိုတေချောင်းကြံတာဒါကြောင့်မိုးတိမ်ပို့ပြီးတော့ခံပြင်းသွားတယ်ဟုတ်တယ်လေကလတိန်ကရေထဲမှာဖြန့်သူ့ကိုရေထဲမှာရင်းနဲ့တက်ခဲ့ရင်ဘယ်လိုလုပ်မလဲဒါကြောင့်နှုတ်ဦးနှစ်ဖက်အစဉ်ပြေမဲ့နောက်တစ်မျိုးစဉ်းစားကြည့်တယ်
မေဘီကိုလက်ဝဲပိုင်ပိုင်ရဖို့ဘယ်လိုရှင်းပြန်ရမလဲဘောလုံးကံမယ်ဘောလုံးကိုတယောက်ချင်းကံမယ်လူများရင်ဟိုလူပါလို့ဒီလူစွမ်းလို့နဲ့တယောက်စီရဲ့စွမ်းစားမပေါ်မှာဆိုလို့တယောက်ချင်းပဲကံမယ်ဒါမှတယောက်ချင်းစွမ်းစားပေါ်မှာဒီနေ့စနစ်ကိုနှစ်ယောက်လုံးသဘောကျသွားတယ်ဟုတ်တယ်လေနှစ်ယောက်လုံးကဘောလုံးကံတဲ့ကြတာရဲ့မဟုတ်ဘူးဒါကြောင့်ဒီကစားနည်းကိုရွေးချယ်လိုက်တာသူကံကောင်းရင်ကိုရမယ်ကိုကံကောင်းရင်ကိုရမယ်ဒါပဲဘသူဘသူမှတားရနေရမရှိဘူးဒါပေမဲ့နှစ်ယောက်လုံးကတော့အကြံနဲ့နော်မိုးတိန်ကလည်းသူကဗလာပူကြီးတဲ့ဒါကြောင့်ကလတိန်လုံးငပိန်ကိုတွန်းတွန်းတိုက်တိုက်ကစားပြီးအနိုင်ယူလို့ရတယ်ဆိုပြီးတွတ်တယ်ကလတိန်တွတ်တာကလည်းမိုးတိန်ကဗလာသာကြီးတာအီဗော်လော်ကြီးသူကပိန်ပိန်သွသွဲနဲ့တော်တော်လက်လက်လှုပ်ရှားနိုင်တာဒါကြောင့်တော်တော်လက်လက်နဲ့ထိုးပေါက်ကစားနိုင်ရင်သူနိုင်နိုင်နေပေါ့ဒါကြောင့်အဲဘောလုံးကမ်းမယ်ဆိုတော့ဘောလုံးကြောင့်နည်းနည်းနားလေတဲ့ရွာရဲ့မိသက်ကောင်းဆောင်ကြီးကိုမင်းသူကိုခေါ်ပြီးတိုင်ပင်ကြတယ်။ရွာမှာကဘောလုံးပွဲကိုမျက်ဝါးထင်ထင်မြင်မှုသူဆိုလို့သူတယောက်ပဲရှိတာ။နောက်ပြီးသူကမြို့ကိုလည်းရောက်ပေါက်ရှိတယ်လေ။တောင်ယုံတိုင်ယုံပစ္စည်းလိုတော်တော်ဆိုရင်တကြီးကသူ့ပဲခိုင်းနေရတာ။ပြောရအောင်မယ်ကိုမင်းသူကြောင်းမင်းသူကဘောလုံးကြောင်းနည်းနည်းနားလေတယ်။ဘောလုံးဟာအလုံးလား၄ထောက်လားသူသိရဲ့။နောက်ပြီးသူကကမ္ဘာဖလားဘောလုံးပွဲတွေမလွတ်တမ်းကြည့်ထားတာ။ကမ္ဘာဖလားမှာမှဘရာဇီးကရိုနယ်ဒိုကိုခရေစီဘလောက်တိလဲဆိုတော့ရိုနယ်ဒိုဂရုံးတုံးရင်လိုက်တုံးနေရိုနယ်ဒိုဥစွန်ဖို့ဆိုသူလဲဥစွန်ဖို့ပဲရိုနယ်ဒိုလိုသွားမခေါ်တာပဲကွာတယ်ဒီတက်ကဲတာကရွာကလူတွေကသူ့ကိုရိုနယ်ဒိုလို့ခေါ်ရင်လက်ဖက်ရည်တိုက်တယ်ခလေးဆိုရင်နှစ်ချက်ပေးတယ်အဲအခုတော့သူ့နာမည်ပြောင်းသွားပြီသူ့နာမည်မင်းသူမဟုတ်တော့ဘူးရိုနယ်ဒိုလည်းမဟုတ်ဘူးဒါပေမဲ့ရိုနယ်ဒိုနဲ့တော့ပတ်သက်တာကိုပြောပြမယ်နာမည်ပြောင်းမိသူဟာတခြားလူမဟုတ်ဘူးရွာကျောင်းကကပိယဘာပြားကြီးရဲ့ဖြစ်ပုံကဒီလိုမင်းသူရိုနယ်ဒိုယူဆုံးချိန်မှာဆိုတော့ဘောလုံးပွဲတွေမှာလဲရိုနယ်ဒိုကပပဆဆဆီစွမ်းပြနေခြင်းဆိုတော့မင်းသူပို့ပြီးတော့ရိုနယ်ဒိုသွေးကြွနေတယ်။ဒါကြောင့်ယောဂလူတွေကသူ့ကိုရိုနယ်ဒိုလို့ခေါ်ရင်လက်ဖက်ရည်တိုက်တယ်။အရက်တိုက်တယ်ပတ်စံချီတယ်အဲ့ဒီလိုယောဂလူတွေကလည်းလဲတယ်လက်ဖက်ရည်တောက်ချင်တဲ့အချိန်မှာသာမင်းသူကိုရိုနယ်ဒိုခေါ်တာတန်တဲ့အချိန်များဆိုဟေ့ကောင်ချီဘူးပဲဟုတ်တယ်လေသူကဂရုံးနဲ့ကိုဒါကိုမင်းသူကခံပြင်းတာသူ့ကိုတရွာလုံးကရိုနယ်ဒိုလို့ခေါ်သေးကြတာဒါကြောင့်တရွာလုံးကသူ့ကိုရိုနယ်ဒိုလို့ခေါ်နိုင်မယ့်အခွင့်အရေးကိုစောင့်နေတယ်။အဲသူစောင့်နေတဲ့အခွင့်အရေးတနေ့တော့ရောက်လာတယ်ဆိုပါတော့အဲ့ဒီနေ့ရွာရှိကျောင်းကကပိယကြီးဗျာကြီးကတောင်ကြီးထမ်းပြီးဘိုးတဘူးစွန့်ဘက်တွက်ရွာစည်းတန်းဘက်အလူခံထွက်ချိန်ပေါ့မင်းသူတို့အကွက်တွေ့သွားပုံကတော့ပြောနေနေတော့ပုပ္ပမုဆာပရဆိုတဲ့စေတနာသုံးနံပြတ်သားစွာဖြင့်ဦးညွတ်တင်ကလေးအပူဇော်အနေနဲ့အလူတော်ငွေနှစ်ချက်တယ်ဗျာဘယ်ဘက်ကတဆုပ်ကျဲလို့ညာဘက်ကတလဲဝင်နိုင်ကြပါစေလောကထွက်လာတဲ့အတန်ကြီးကြီးကြောင့်မင်းသူကောင်းတဲ့ဝင်းကနေလက်ကနေဖြစ်သွားတယ်ဟုတ်ပြီသူအကျံစီအကောင့်တွေဖော်လို့ရပြီဒီလော်ကြီးနဲ့ဆိုလို့ဖြစ်ပြီဒါမှတူတူလေးနဲ့ထိမှဆိုပြီးကပိယဘာပြားကြီးရှိရာဈေးလေကောင်ပြေးသွားတယ်ပြီးတော့ဘာပြားကြီးကိုဒီမဲဒီမဲဘာပြားကြီးနေဦးအလူကန်လူကြတော့ချိန်မို့ဘာပြားကြီးမကြည့်တလို့ပြန်ကြည့်ရင်ဟေးဘာရောကွာမင်းသူကဘာပြားကြီးကိုမျက်နှာချိုသွေးရင်ဟဲကျွန်တော်ပတ်စံလှူမလို့အဲ့လေကွာလှူမယ်ဖြစ်လှူပေါ့ဟဲလှူမှာပါဒါပေမဲ့တခုတော့တောင်းဆိုပြီးမှလှူမယ်ဘာပြားကြီးမျက်မှောင်ကျုပ်သွားတယ်ဘာရောဟာဘာပြားကြီးမျက်မှောင်ကျုပ်သွားပြန်တယ်ဒါကိုမင်းသူကသွားဖြဲရင်ကျွန်တော်ကိုမင်းသူခေါ်ရိုနယ်ဒိုကလို့ဩပေးဒါမှလှူမယ်ဘာရဲ့မင်းသူခေါ်ရိုနယ်ဒိုလေရောဒီမှာ15ချက်သူစကားကိုဗာပြားကြီးကမျက်မှောင်ကျုပ်သွားပြန်တယ်နောက်သူကိုသာသနာနေဝင်လို့အမည်တရတဲ့ယာစာနေဝင်နဲ့တူတဲ့ဂရုံးကြားပေါက်တဲ့သပင်ကိုပုတ်တယ်ပြီးတော့မင်းသူကိုကြည့်တယ်ဒီကောင်ဘာသဘောလဲပေါ့မင်းသူကဗာပြားကြီးလက်ထဲပတ်စံထိုးထည့်ပြလိုက်ပြီးလှုပ်ဆန်းပါအော်ဆန်းပါမင်းသူခေါ်ရိုနယ်ဒိုကအလူငွေ15ချက်လို့ဆိုတော့ဗာပြားကြီးလဲအော်အေးဆိုပြီးမိုက်ခွက်ကိုဆန်းလိုက်တယ်မင်းသူကတော့သူ့ကိုရိုနယ်ဒိုမန်တရွာလုံးသိကြပြီဆိုတဲ့ပီတီနဲ့ဂရုံးလေးသက်လက်ကလေးပတ်ပြီးဂိုက်ပြီးစံနေတယ်အဲဒီချိန်မှာပဲကပိယဘာပြားကြီးအော်ပေးလိုက်တာကပုပ္ပမုဆာဘရာဆိုတဲ့စေတနာသုံးတန်ပြတ်သားစွာဖြင့်ဗုဒ္ဓဘူးစွန့်ဘတ်အတွက်ရည်စူးပြီးတော့တကလာမင်းသူခေါ်ဒေါ်တူကလည်းလူငွေ15ချက်ဆိုပြီးတော့အော်လိုက်တယ်လောကတစ်ဆင့်ထွက်လာတဲ့တန်ကြကြကြီးကြောင့်မင်းသူမျက်နှာကြီးရဲသွားတယ်။ပြီးတော့ရှက်ပြီးတွားကြီးဖျက်လို့ဘေးဘီကိုကြည့်တယ်။ဈေးကလည်းစီနေတုံးချိန်မို့အားလုံးရဲ့မျက်လုံးတွေကသူ့အပေါ်ရောက်နေကြတယ်။ပြီးတော့မင်းသူဒေါ်တို
တော်တူမင်းသူဆိုပြီးဝိုင်းရကြတယ်။ဒီတော့မင်းသူလည်းရှက်ပြီးကပိယဘာပြားကြီးကိုရန်ရှာတယ်။ဟေးလူဘယ်နဲ့ဟောတာရောရော်နယ်ဒိုလေးဗျာ။အေးလေတော်တူငါဟောတာမှားလို့လား။ကပိယကြီးကလည်းကက်ကက်လန်ရန်ပြန်တွေ့တယ်။ဟုတ်တယ်လေသူခမရော်နယ်ဒိုလေးဘာလို့သိတာမှမဟုတ်တာ။သူကြားဘူးနားမရှိတာတော်တူဒါကြောင့်မင်းသူပြောရခက်နေတယ်။နောက်ဆုံးဘလို့မှပြောမရတဲ့ဆုံးရှက်ရှက်နေပဲ။ကဲဗျာဒါဆိုလေဘောလုံးပရင်မင်းသူလို့ထောက်အောင်ပေးသူစကားကိုဗာပြားကြီးကလည်းမျက်နှာထိမျက်နှာထားနဲ့အလူကံကွက်တယ်မျက်စပစ်ပြီးအလူငွေထည့်လီအော်ပေးမယ်အလူငွေမထည့်ပဲမော်ပေးနိုင်ဘူးအမ်မင်းသူဗာပြန်ပြောလို့ပြောမှမသိဘူးဖြစ်သွားတယ်ဟုတ်တော့ဟုတ်တယ်ဟိုကလည်းအလူငွေမရပဲဘယ်အော်ပေးမှလဲသူလည်းလော်ကိုပတ်စံပေးပြီးငှားထားရတယ်ဟာဒါကြောင့်မင်းသူအိတ်ထဲကပတ်စံတစ်ထပ်ထုတ်ပြီးရော့ဒီမှာ15ချက်ဒီတစ်ခါဘောလုံးပရင်ရော်နယ်ဒိုဘောလုံးပရင်ရော်နယ်ဒိုဘောလုံးပရင်ရော်နယ်ဒိုဆိုပြီးသုံးခါတတီအော်ပေးတစ်ခါအော်ရင်၅ချက်ပေါင်း15ချက်ဆိုတော့ကပိယဘာပြားကြီးကအလူငွေကိုလှမ်းယူပြီးမင်းသူရင်ဘက်ကိုကြည့်ရပြီးတော့ပြုံးပြီးရတယ်လေဘလို့အော်ပေးရမလဲဆိုတော့မင်းသူကခါကိုမင်းသားထောက်ထောက်ရင်ဘောလုံးပရင်ရော်နယ်ဒိုဗျာဒီခါတော့မမှားစေနဲ့ကပိယကြီးခေါင်းကိုတညံ့ညံ့လှုပ်ရင်ရတယ်လေအော်ပေးမယ်ဆိုပြီးမိုက်ခွက်ဘက်ကိုလှည့်ပြီးအသံမြင့်အော်လိုက်တာကဟောရီမှာဗျာကရုံးနဲ့ခါထောက်ထားတဲ့အဲတူတူဆိုပြီးဂိုက်ပေးကျန်းနေတဲ့မင်းသူကိုလက်ညှိုးထိုးလိုက်တယ်မင်းသူကရင်ကိုပို့လို့ကော်လိုက်တယ်ဒီတစ်ခါတော့မလွဲလောက်ဘူးဆိုတဲ့ပုံစံမျိုးနဲ့ပဝန်းကျင်ကလူတွေကိုလှက်ပတ်လက်မထောင်ပြနေသေးတယ်အဲဒီအချိန်မှာပဲဗာပြားကြီးဆက်ပြီးအော်လိုက်တာကအဲအဲ့ဒီဒေါ်လုံးတင်ဒေါ်တူကအဘူဇော်အနေနဲ့လူတော်ငွေ15ချက်တဲ့ဒေါ်လုံးတင်ဒေါ်တူပါခင်ဗျာဒေါ်လုံးတင်ဒေါ်တူပါဗျာမင်းသူရဲ့ဗျာအတန်နဲ့ရှည်သွားတယ်နောက်ပြီးကာဘိန်ပေါက်တဲ့တန်ကြားတဲ့မြောက်လူတွန့်ဝင်သွားတယ်လော်ကားထွက်လာတဲ့တန်ကအကျဲကြီးမို့လားဝိုင်းကြီးနေကြတဲ့ရေစီကဝါကနဲ့ရည်တန်ကြရတယ်ကရုံးကြီးနဲ့သူပုံစံကဘယ်နေရာလုံးဘယ်နေရာတင်ဘယ်နေရာတူနေမှမသိတာအားလုံးရည်တန်ကြတော့မင်းသူဘာလို့လို့ဘာခံရမှမသိဘူးဖြစ်နေတယ်ရှယံရံပြီးတောင်ဘက်ပြေးရမလို့မြောက်ဘက်ပြေးရမလို့ဖြစ်သွားတယ်စေတနာကောင်းလုံးနဲ့ဘာပြားကြီးကသူ့ကိုလက်ညှိုးထိုးထိုးပြီးအော်ပေးရှာတယ်ဟောဒီမှာဒေါ်လုံးတင်ဒေါ်တိုးတဲ့ခင်ဗျာအလူတော်ငွေကအဆက်5ချက်တဲ့ဒေါ်လုံးတင်ဒေါ်တိုးဒေါ်လုံးတင်ဒေါ်တိုးဆိုပြီးဆက်ပြီးတော့အော်ပေးတယ်သူနားထဲမှာဘောလုံးပရင်ရော်နယ်ဒိုကိုဒေါ်လုံးတင်ဒေါ်တိုးလို့ကြာပြီးအော်ပေးနေတာဟုတ်တယ်လေသူကဘောလုံးမကျင်ရောရော်နယ်ဒိုရောသူသိတာမှမဟုတ်တာသူသိတာသူ့ဟောတာပေါ့နောက်ဆုံးတော့မင်းသူလည်းအဆက်သေးပြီးသူ့ကောင်းကိုဝစ်ထားတဲ့လုံကြီးနဲ့အုပ်လိုက်တယ်ပြီးတော့မျက်လုံးတော်ပေါ်ပဲမြင်မြင်သမျှတိုက်ပြီးတော့လစ်တော်တာအဲ့ဒီကမင်းသူနာမည်ပြောက်ပြီးဒေါ်လုံးတင်ဒေါ်တိုးဖြစ်သွားတော့တာပါပဲသူကနာမည်သာပြောင်းသွားတာချင်းကတော့မပြောင်းဘူးအခုချိန်ထိဇီဒန်ဆိုတာဘယ်လိုကန်တာဖီဂိုဆိုဘလူးစသဖြင့်အာဘောင်အရင်တန်တဲ့ဘောလုံးကြောင်းပြောနေတော့ရွာကလူတွေကလည်းဇီတန်းပြောနေစီထန်းတဲ့လူတော်အောင်တိတာရယ်မဟုတ်ဘူးထားတော့အခုတော့ဘောလုံးပွဲကြည့်ထားသမျှအသုံးဝင်ပြီအခုလက်ဖိတ်ဆိုင်မှာမိုးတိမ်နဲ့ကလယ်တင်တို့ရဲ့ခါကြဖလားဘောလုံးကံမို့သူ့ကိုခေါ်ယူဆွေးနွေးနေရပြီခါကြဖလားဆိုတာကလည်းဒေါ်လုံးတင်ဒေါ်တူကပေးတဲ့နာမည်ပေါ့ဟုတ်တယ်လေဟိုမှာကကဘာဖလားတို့ CDA ဖလားတို့နာမည်တွေရှိတယ်မဟုတ်လားဒီတော့သူတို့ကံမကရီးစားလူဖို့ကံနာဆိုတော့ရီးစားလူဖလားလို့ပြရင်အတန်မသားလို့ဆိုပြီးဆရာဒေါ်တူကသူစားနေတဲ့ခါကြကိုကြည့်ပြီးလေးလေးလက်လက်ပေးလိုက်တဲ့နာမည်ကခါကြဖလားတဲ့ကြားရတာကိုအရသာရှိလို့သူတို့တွေဆွေးနွေးတာကလူကစုံပါပြီတဲ့အားလုံးကဒီပွဲကိုစိတ်ဝင်စားနေကြတာကိုအေးငါသိတာတော့ဘောလုံးပွဲတစ်ပွဲဟာအနည်းဆုံးထမင်းတို့တစ်လုံးချက်လောက်တော့ကြားတယ်ဒေါ်လုံးနဲ့ဒေါ်တူခေါ်မင်းသူရဲ့စကားကိုအားလုံးပါဇက်ကလေးဟာပြီးနားထောင်နေကြတယ်။နားထောင်နေသူအားလုံးကလည်းဘောလုံးပွဲတစ်ပွဲဘယ်လောက်ကြာတယ်ဆိုတာဘယ်သူမှမသိဘူး။ဒါကြောင့်တပွဲကိုထမင်းတို့တစ်လုံးချက်လောက်ကြာကြောင်းနင်းနီးဆက်ဆက်အဖြေမှန်တဲ့မင်းသူကဆရာဖြစ်နေတာ။ကဲထားပါတော့ကွာ။ချိန်ကတော့လိုတယ်ပိုတယ်လဲသဘောမထားနဲ့ဟုတ်လား။၃နိုင်တော့ကန်ကြ။ဗျာဟမ်မိုးတိမ်နဲ့ကလေးတို့စီကအာမေရိကန်ကိုစီထွက်လာကြတယ်။ဒါကိုမင်းသူကမျက်မှောက်ကြည့်ပြီးဖားလေနဲလို့လား။မိုးတိမ်နဲ့ကလတိန်တယောက်မျက်နှာတစ်ယောက်ပြန်ကြည့်ရပြီးမှကလတိန်ကဟာဘာနဲ့မှာတော့ဦးမြ၃နှစ်ဆိုတော့အကြာကြီးရကလတိန်ရဲ့စကားကိုဘေးနားကနေနားထောင်နေတဲ့ကိုရင်တာကြီးကဟာကလတိန်ရကောက်ဆိုက်တောင်တနေကိုတနေကန်ဆိုက်ခဲ့ပြီးတော့ဒီဘောလုံးလေး၃နှစ်လောက်ကံပါဦးအကြာကြီးလာလို့နေသေးတယ်မ
မင်းနဲ့ကွာဆိုပြီးတော့ဝင်ပြောတယ်ဒါကိုမိုးတိန်ကအခွင့်ကောင်းယူပြီးဟဲ့ကောင်ကြောက်ရင်ကြောက်တယ်ပြောနောက်ဆုတ်ဒါပဲဆိုတော့ကလတိန်ကသွားကိုဖြတ်ခနဲဖြည့်ရင်ကြောက်လို့မဟုတ်ပါဘူးဗျာကျုပ်ကပြေးနိုင်ထွားနိုင်ပါတယ်ဒါပေမဲ့ဝေးပေါ်ကြီးဖြစ်နေတယ်ကိုမိုးတိန်တို့များဟဲ့များမလားလို့ကလတိန်ရဲ့စကားကြောင့်မိုးတိန်တင်းသွားပြီးဟဲ့အောင်မင်းဘာစကားပြောရလဲကွာစကားပြောရမပုတ်ခန့်နဲ့နော်မိုးတိန်ကြောင့်သိရမို့လားတဲငါလေးဆိုပြီးကလတိန်စီထသွားတော့သူတို့အားလုံးဝိုင်းဆွဲထားရတယ်မိုးတိန်ကသိရမို့လားနေတဲ့ရေတဲ့ဘွားစိတ်ကထက်ကနေဆိုဘယ်နေရာကမှမသိပဲပြစ်ခနဲ့အတန်ကြာရတော့တာစိတ်ကြီးတယ်ကဲကဲကဲတော်ကြတော့တော်ကြတော့ကိုမင်းသူကြီးစကားကြောင့်အားလုံးပြန်ငြိမ်ကြသွားတယ်ဒါကိုသူကပဲဆက်ပြီးအေးဘောလုံးဘက်တစ်ပွဲမှာကွင်းလေတိုင်းကတယောက်လိုင်းစပင်းကနှစ်ယောက်ထားရတာကွာလိုင်းစပင်းဆိုတာစီးကြက်ပေါ့ကွာကွင်းလေတိုင်းကတော့ငါပဲနင်းနာခံပြီးတော့လုပေးပါမယ်ကွာသူစကားဆုံးတော့နဲ့ကလတိန်ကလိုင်းစပင်းတယောက်ကိုကျွန်တော်လူပါစီနဲ့ကွန်မန်တင်ကြီးကိုထားမယ်ဗျာဆိုပြီးဝင်ပြောတယ်ဒါကိုမိုးတိန်ကလည်းအားကြမခံဟိုးဒါဆိုငါဘက်ကလည်းကိုရင်တာကြီးနဲ့ကိုဖိုးမောင်ကိုထားမယ်ဟာဖြစ်မလားကွာလိုင်းစမင်းက၄ယောက်တောင်ကိုမင်းသူကဝင်ပြောတယ်ဒါကိုမိုးတိန်ကဟိုးဘာလို့ဖြစ်ရမှာလဲဗျာသူတော်၂ယောက်ထားတာကျုပ်လည်း၂ယောက်ပဲဆိုပြီးကက်ကက်လန်ရန်တွေ့တယ်ဒါကိုကလတိန်ကဖြစ်မလားဗျခမားလူတွေထားလို့ခမားတို့ကလူညစ်တွေမိုးတိန်စကားကိုကလတိန်ကဝင်ကန့်ကွက်တယ်ဒါကိုမိုးတိန်ကလည်းအရှုံးပေးပဲဟိုးမင်းလူပါစီတို့တော့ဘယ်သူမှမြစ်တက်ပါအောင်ကွာဆိုတော့ဘေးနားထိုင်နေတဲ့ပါစီကပါထားပြီးအောက်မှာမင်းကပဲပြောရတယ်ရှိသေးတပတ်နေလို့ရေတကားမှမချိုးတဲ့ကောင်ကများဟေးကောင်ပုပ်ကိုရင်ပါနဲ့မင်းနွားနှုတ်ရေရောတော့ငါဘာမှပြောခဲ့ဘူးနော်စသဖြင့်နှစ်ဖက်ထားညီကြပြန်ရောဒါကိုကိုမင်းသူကြီးကပဲထားပြီးကဲတော်ကြပါတော့တော်ကြပါတော့အားလုံးလည်းအဆင်ပြေပိုလဲတကြသွားအောင်လိုင်းစပင်တစ်ဖက်ကိုနှစ်ယောက်လှုပ်လိုက်ကြမိုးတိမ်ဘက်ကိုရင်တာကြီးနဲ့ကိုဖိုးမောင်ကလတိန်ဘက်ကပါစီနဲ့ကိုကြီးမန်းတင်ကဲဟုတ်ပလားမင်းတို့ရဲ့စကားကြောင့်အာလုံးကျင်းနေသွားကြတယ်ဒါပေမဲ့မကျင်းတဲ့သူကဘာကြီးပန်းဒါဆိုငါတို့ကဘာလို့ရမှာလဲကွာဟေးဆိုပြီးမင်းတို့ကိုခဏခဏဝင်မိတယ်မင်းတို့ကဘာကြီးပန်းအတန်ကြတော့တွန့်ဝင်သွားတယ်သူကဘာကြီးပန်းကိုငယ်ကြောက်နောက်အကျွေးလည်းရှိတယ်ဒါကြောင့်ခေါင်းကိုကုတ်ပြီးတော့စဉ်းစားလိုက်တယ်ပြီးတော့ဟိုလေဗျာဘာကြီးပန်းကလူလေတဲ့အခါနံပါတ်ပြားထောင်ပြတဲ့ဒိုင်လို့ပေါ့မဟုတ်ဘူးလားအေးဒါဆိုပြီးရောဘာကြီးပန်းကျင်းနေသွားတယ်အမှန်တော့ဒီဘောလုံးပွဲကတယောက်ချင်းကံမှာဘာလူမှလဲနေစရာမလိုဘူးဒါပေမဲ့ဘာကြီးပန်းတို့ကပါရရင်ပြီးရောမဟုတ်လားဒါကြောင့်မရရတဲ့နေရာကဝင်နေတာဒါကိုတလာစီတို့ကအားကြပြီးတစ်စကန်းထပြန်တယ်ဒါဆိုကလာတို့နော်ဘယ်နေရာမှမပါသေးဘူးကလာနော်မိုးတိမ်မက်ကစက်ကူးလုံမယ်ဘာလဲကွာစက်ကူးတလာစီရဲ့စကားကိုဘယ်သူမှနားမရှိဘူးဖြစ်သွားတယ်ဒါကိုတလာစီကစက်တွေခုတ်လို့မဟုတ်ရင်စက်ကူးလူကဖမ်းပြီးစက်တောင်နဲ့လဲချောင်းနဲ့ကိုပါရပြီးချွဲထုတ်ပေးရတယ်ဒါမှစက်မောပြေပြီးစက်ခုန်နိုင်တာအခုနော်မိုးတိမ်ဘောလုံးကန်လို့မောတယ်နော်တလာစီတခါတည်းဖမ်းပြီးတက်တောင်ကိုလဲချောင်းနဲ့ထိုးပါပဲပဲညာပဲရက်ပြီးအချွဲထုတ်ပေးမယ်ဒါဆိုငါလဲကလတိန်ဘက်ကစက်ကူးလုံးမယ်မမီရှင်းကလည်းတစကန်းထားလာတယ်သူကတော့ဘာရဲ့ညာရဲ့မဟုတ်ဘူးဘသူကမဆိုပါချရပြီရောနက်ကတော့မဟုတ်လားဒါကြောင့်ပါချဖို့ဆိုရင်အလွန်ဝါသနာကြီးဒါကိုဘေးနာထိုင်နာထောင်နေတဲ့အရက်ဆိုင်ပိုင်ရှင်ကိုတူကြီးကလည်းမမီရှင်းတို့ကိုကြောကျင်နေတာမို့ဒါဆိုငါကစက်ကူအုပ်ချုပ်လုံးမယ်ကွာသူစကားကိုလက်ဖေးဖေးတန်းကလည်းဒါဆိုငါလည်းမိုးတိမ်မကစက်ကူအုပ်ချုပ်ပဲဒါကိုဘေးနာထိုင်နားတောင်နေတဲ့အရင်လက်ဖေးခရေစီဥမောင်းကခေါင်းကိုကုပ်ပြီးဒါဆိုငါကဘာရစီမံပေါ့ကွာတဲ့ဒီလိုနဲ့ဘလုံးကံမှုချိန်ကိုနေရာတို့ရွေးကြတယ်ပေါ့သူတို့ကံကြမှာကရွာရဲ့ရှိချောင်းဘာပြားကြီးအလူကံရှိကွက်လက်ရှိမှာအောက်မှာမိုးတိမ်ကဘာပြားကြီးရဲ့အလူကံလော်ကြီးကိုငွေ50ကျပ်ပေးပြီးဘလုံးပွဲကြုံကြဖို့အပြတ်ငှားတာဘာပြားကြီးကအလူငွေကံမပြတ်ချင်တာကြောင့်အလူလဲခံရင်ဘောလုံးပွဲလဲကြညာပေးမယ်ဆိုပြီးအစိမ့်နဲ့ကြေးတယ်သွားတယ်။နောက်ပြီးမိုးတိန်ကပဲဘာပြားကြီးကိုလက်သိပ်ထိုးပြီးအဲ့နှစ်ကြရင်သူ့နာမည်တခွန်းဟောရင်ငွေတစ်ချက်နဲ့အပြတ်ငှားလိုက်သေးတယ်။သဘောကတော့သူ့နာမည်ကိုမေဖြူလှန်လှန်ကြီးကြားစီချင်တာကဲထောင်းဘောလုံးကံကြမယ်အသင်းကမေဖြူချစ်စိန်မောင်မိုးတိန်တောင်းအသင်းနဲ့မေဖြူချိုလိန်ကလရိန်အသင်းဘာအဓိပ္ပာယ်တွေနဲ့မှဲထားတာရတော့မသိဘူး။ကာယံမိအောင်ပေးထားကြပုံတော့ရတယ်မေဖြူချစ်စိန်မမိုးတိန်ကလည်းဘဲကတောင်တလုံးပူလာမှမသိဘူးအဲ့ဒါဆိုတာကမေဖြူချိုလိန်ကလရိန်ဆိုတာပဲဘဲကမေဖြူချိုလိန်ဖြစ်မှန်းကိုမသိရဘူးထားပါဦးအဲအဲ့နှစ်တင်းမှာဘောလုံးကံမဲလူက2ယောက်ကွင်းလေတိုင်က1ယောက်စီးကြက်က4ယောက်နံပါတ်ထောင်က1ယောက်ကြက်ကူအုပ်က2ယောက်ကြက်ကူချုပ်က2ယောက်ဘာရီရစီမံ1ယောက်အာလုံးပေါင်း13ယောက်ဒါပြင်အနောင်စာတယောက်ဆိုတော့14ယောက်တည်တည်
မိုးတိမ်တို့ဘောလုံးကံမဲ့ကြရောငါကမိုးတိမ်ဘက်ကမန်နေဂျာငါကကလရင်ဘက်ကပြောတာငါကဝေးရောက်ဘောကောက်ငါကညာရင်ညနေကြံပြီးငါကအင်ညမင်ညာအညာမယပွဲဖြစ်မြောက်ရုပ်ကထာငါကကိုဖိရင်ပြီးကြံပြီးစသဖြင့်လူရောက်90လောက်ဒိုင်လို့ဖို့ထထွက်လာတယ်။ဒိုင်များတာကကိစ္စမရှိသေးဘူးကိစ္စရှိတာကအဲ့ဒီလူတွေကိုကျွေးမွေးဖို့ကိစ္စဟုတ်တယ်လေ။ဒီယာမာကဘာပွဲလို့လို့အကျွေးမွေးကပါရတာကဲဟုတ်ပြီအားလုံးပေါင်းလူကလိုလိုပူပူ90ထားအကျွေးမွေးကြတော့ဘလို့စီစဉ်ကြမှာလဲအစားသမားဗာကြီးပန်းရံမျိုးကိုကိုမင်းသူဟာအကျွေးမွေးကတော့မိုးတိမ်နဲ့ကလတဲ့နှုတ်နှစ်ယောက်တယောက်တော့တာဝန်ယူကြပေါ့မဟုတ်ဘူးလားဟာကျွန်တော်ညောက်တယ်လူယောက်90လောက်ကျွေးရမယ်ဆိုရင်သေရကြည်ရဲ့တယောက်ညောက်တော့ရှော့အောင်မိုးတိမ်ကဝင်ကန့်ွက်တယ်ဒါဟုတ်ဘေးနာရှိနေတဲ့မာမီရှင်းကဟိုဒါဆိုဘောလုံးကန်တဲ့နှစ်ယောက်ကိုရှော့လိုက်ပေါ့သူတို့ဘောလုံးကန်မယ်ဆိုတော့ဘိုင်လေးနေလုံးဖြစ်ဘူးအမ်နှစ်ယောက်လုံးဘာမှပြန်ပြောနိုင်တော့ဘူးပြောနေစိတ်ကပိုတက်လာမှာစိုးရသေးတကူအဲ့ဒီကမိုးတိမ်ရက်မတော့တော့ဘူးဘာလို့လဲဆိုတော့အရက်ခွက်ကြီးခွက်ငယ်နဲ့တောက်နေရင်တကယ်ကန်ရတဲ့ခါမှာတက်လို့မကောင်းတော့မှဆိုးလို့ဒါကြောင့်အရက်ပလင်းကိုခလေးဆိုးတဲ့ချိုးလင်ကောင်းတက်ပြီးစိုးယူနေတော့တာဟုတ်တယ်လေအရက်ကိုလည်းရတိပြက်ဖြက်လို့ကလည်းမရဘောလုံးကန်တဲ့ခါမှာလည်းတက်လို့ကောင်းရအောင်ဒီလိုတက်တက်လို့နီကိုရွေးလိုက်တာနောက်ပြီးကလတဲ့ကောင်လည်းနန်းနေရကြတယ်လေဟိုကောင်အတင်းကမေပြူးချိုးလင်ကလတဲ့င်ဆိုတာကိုနောက်ပြီးမိုးတိမ်ကမေပြူးစီကိုသွားပြီးမေပြူးချစ်ခါကြဖလားကိုသူရယူလာမှဖြစ်ကြောင်းသူအောင်မွေးနဲ့သူပြန်လာခဲ့ရင်တပြေခတ်နဲ့ရေပတ်ကြိုဆိုဖို့အကြောင်းတွေရှွန်းရှွန်းဝင်အောင်ပြောနေတော့တာမေပြူးကတော့ထုံးစံနိုင်ပဲသူကြောင့်ဘောလုံးကန်ကြတယ်ဆိုတာကိုဘာပြောတယ်မှတ်တော့တော်ရူပါတာတော်သူခြေရပြီးကန်တာကျုံနေတော့မဆိုင်ပေါင်းတပြေခတ်လည်းမချိုးနိုင်ဘူးရေပတ်ဖို့လည်းရေမရှိဘူးတော်ရူဘဒူနိုင်နဲ့ရှုံးနေဆိုတာလည်းကျုံမသိချင်ဘူးကျုပ်ကတော့ကျုပ်ကြိုက်တဲ့သူကျုပ်ယူမှာပဲတဲ့ဒါဟိုတော်သိတယ်မို့လားမိုးတိန်တို့ကအခွက်ကပြောင်းနေတိန်နဲ့သာထိုက်တန်နေခုလိုမေပြူချစ်ခါကြဖလားဘလုံးပွဲကျင်းမရတာလေမေပြူကိုကိုကိုတိန်ဘလောက်ချက်ကြောင်းစိုက်ကြောင်းမြေတားတက်ဝင်လာကြောင်းသိစီလိုသောကြောင်းအသက်ကိုပင်ဗရဏမထားပဲကြာကြာရရာအကားစားနဲ့ရှင်ပြန်ရခြင်းဖြစ်ကြောင်းရွှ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 
ုတ်ကြောင်းသူဘလို့ပဲဘလောက်ပဲပြောမေဖြူကတော့စုမုံကောင်တောင်းပေးပါတယ်အမောဆိုသေးပါစေတော့လို့ဒါပေမဲ့အတိတယ်မဟုတ်လားမိုးတိန်တို့ကအခွက်ပြောင်းနေရှာနဲ့ရထားတာထထောင်ပြောင်းသေးတယ်ဒီလိုနဲ့ဘလုံးကန်နန်တွေကိုရှောက်လာတယ်ဆိုပါတော့ဘလုံးကန်နန်တွေမှာပဲကွင်းထဲမှာလူတွေကွင်းလုံးပြေရှံနေတယ်ဘလုံးပွဲကြီးပြိသက်တွေမဟုတ်ဘူးဒိုင်တွေအားလုံး46ယောက်တည်တည်အားလုံးတူလုံးနေသူအမှန်တကယ်ဘောလုံးကံမှာက2ယောက်တည်းရဲ့အဲပြောရအောင်မယ်ဘောလုံးကွင်းအကြောင်းကွင်းဆိုလို့ကွင်းမှာတကယ်ကွင်းပြလက်ကွင်းကြီးမှာလက်ကွင်းကြီးဒီကြားထဲဒိုင်လူကြီးဒေါ်တူကကွင်းသေးရင်သိကြည့်မကောင်းလို့တဲ့သုံးဧကကြီးများတောင်သတ်မှတ်ထားတာကိုယ်တိုင်တစ်ဖက်နဲ့တစ်ဖက်ကိုပြပြလေးပဲမြင်ရတယ်ကြားထဲမှာကသင်းရိုးကနှစ်ခုကလန့်ခံနေသေးတယ်နောက်ပြီးမိုးရင်းကလည်းဖြစ်ပြန်ဆိုတော့လေကွင်းနဲ့ရေတွေကဟီးထားနေတာရေကဘလောက်များသလဲဆိုကြည့်လေကလတိန်အောင်ဘောလုံးမကန်ခင်သွေးပူလေကျင်ကန်နေနဲ့ပလက်လန်ပြီးရေကူးလေကျင်နေတာရေကခြေစလုံးမမြုပ်တမြုပ်လောက်ဆိုတော့ရေကူးလို့တောင်ရနေတယ်ဒါပေမဲ့ကိစ္စမရှိပါဘူးအဓိကမဖြူချေခါကြဖလားရဖို့မဟုတ်လားရေကြီးတာတွေမကြီးတာတွေသူတို့ဂယုဆိုင်မနေနိုင်ဘူးကဲမဲဘောလုံးကလည်းတေးဘောလုံးမရလို့တဲ့ဦးမောင်ကသူ့သားကစားတဲ့ကော်ဘောလုံးလေးယူလာတယ်ဘောလုံးကလည်းဗျာတကယ်ဖះစုဘောလုံးတံမြာသီးထက်ကြည့်ရင်နည်းနည်းရဲ့ဒါမှကိစ္စမရှိဘူးဒီကကမေဖြူချစ်ခါကြဖလားအဲဖလားကလည်းတော်ယုံတန်ယုံလှလှပပဖလားဘယ်ကမှငှားလို့မရလို့တဲ့ဘာပြားကြီးအလူကံမြားသိပိတ်ကြီးကိုပဲစာရေးပြီးပြန်တင်လာတယ်ဖြစ်ချင်တော့မြားသိပိတ်ပေါ်မှာကလည်းဘုဒ္ဓဖူးစွန့်ပတ်ဆိုပြီးစလုံးကြီးကြီးတွေနဲ့တင်မော်စီနဲ့မြသပိတ်ပတ်ထားတော့ဘလို့မှပြန်ဖြတ်လို့မရဘူးဒါမှကိစ္စမရှိဘူးမိုးတိန်တို့ကညံကောင်းတယ်အဲ့ဒီကျဲနေတဲ့စလုံးကြားထဲမေပြူးချစ်လူပွဲဆိုပြီးကြားညက်ရေးလိုက်တယ်ဒါမှကိစ္စမရှိဘူးအဓိကကမေပြူးချစ်ဗလားဟောအနောင်စားဘာပြားကြီးကတော့အလူကန်ထနာကနေစတင်ကြောင်ညာပြီဘောလုံးပွဲနဲ့ဆိုင်လားမဆိုင်လားတော့မသိဘူးသူကဖះရတကအနောင်စားဆိုတော့ပါဠိပတ်သားလေးညံ့ညက်ပြီးကြင်ညာပေးတယ်ဒီကြားထဲမိုးတိန်တို့ကလတိန်တို့ရဲ့ဖလားလူပဲဆိုတော့မြားသပိတ်ပေါ်ရေးထားတဲ့စာသားကိုစိမ့်စိမ့်ကြည့်ပြီးတန်နေတန်ထားနဲ့ကြော်ညာပေးနေသေးတော့
အသံတွေကဘလို့ဖြစ်နေမှမသိဘူးဒါပေမဲ့ကိစ္စမရှိပါဘူးအဓိကကမေဖြူချစ်ပလားဟောဘောလုံးပွဲဖြစ်မြောက်အောင်ကူညီပေးတယ်လိုင်းစမင်းပေါင်းသူတော်ကောင်းများသည်လေကာလိန်တီကြီးမီမင်းခိုးသူမချစ်မနှက်သက်တော်သူဟုဆိုရတော့အန်ရဲ့ပေါင်းမှလည်းဖေရှားတားမြင်နိုင်ပါစေဟောဘောလုံးကံမဲ့ဆိုတဲ့မိုးတိန်ကလည်းကသင်းရုပ်ပေါ်မှာထိုင်ပြီးရက်ပလင်းကိုချိုးလင်းတက်ပြီးထိုင်ဆုပ်နေပါတယ်ခမညာမိုးတိန်ပါအဲမိုးတိန်လို့နှခုံးတော်တော့ကျွန်တော်နှစ်ချက်ရပါပြီဒါကြောင့်တပ်ပါတိတိတစားတိနံဒိဗ္ဗမန္နာကဒံဝီယဘာတွေမှမသိတော့ဘူးဘာပြားကြီးကသူကြောင်ညာတတ်တယ်လို့ကြောင်ညာတယ်နောက်ပြီးသူကမိုးတိန်တခုံးအောင်ရင်တစ်ချက်ပြီးမယ်ဆိုထားတာကိုဒါကြောင့်မိုးတိန်လို့နှခုံးအောင်ပြီးသူနှစ်ချက်ရပြီဖြစ်ကြောင်းမိုးတိန်ကိုတစ်ဆက်တည်းတီးပြလိုက်သေးတယ်။ဟဲ့ခုဆိုရင်ဘောလုံးပွဲစတင်တော့မှာမို့လိုင်းစမင်းလေးရောက်ကသင်းရိုးပေါ်စောက်ကြောင်တက်ထိုင်လိုက်ကြပါပြီ။အေးကွင်းလေတိုင်လူကြီးဒေါ်တူကဘောလုံးသမားနှစ်ယောက်ကိုခေါ်ပြီးညှိနှိုင်းနေပါပြီ။ဟုတ်ပါတယ်ကွင်းလေတိုင်ဖြစ်ဆောင်ရွက်ခဲ့တဲ့ကိုမင်းသူခေါ်ဒေါ်လုံးတင်ဒေါ်တူကနှစ်ဖက်ဘောလုံးသမားများကိုခေါ်ယူပြီးညှိနှိုင်းနေပါပြီ။သူ့လက်မှာလည်းဖနက်အနီတစ်ဖက်ဝါတစ်ဖက်ဆူထားပါတယ်။ပြစ်ဒဏ်ဘောဖြစ်ရင်ပြဖို့ကိုမင်းသူကလေဝင်းနဲ့ဆင်လာပြီးလူစစ်တလို့ဟိုကြီးတကြီးလှုပ်ပြီးလူရည်တယ်မန်တော့ဘာမှရည်စရာမလိုဘူးရဲ့ကံမာကိုကနှစ်ယောက်တည်းဟာဒါပေမဲ့မင်းသူကတော့နိုင်ငံတကာအတိုင်းအိုက်တင်တပြားသားမှမလျှော့ပဲခိုက်ပြေးကြတယ်ခေကောင်တွေနောက်ဖက်ကိုလှည့်ကြစမ်းကိုမင်းသူရဲ့စကားကြောင့်မိုးတိန်ရောကလတ်တိန်မှာဘူးမတိပါမတိနဲ့နောက်ဖက်ကိုလှည့်ပြေးကြတယ်ဒါကိုနှစ်ယောက်လုံးကကိုမင်းသူကြီးသူတို့ရဲ့တင်မဆုံကြည့်ကျင်နေမှတ်လို့လာမသိဘူး။နှစ်ယောက်လုံးပေါမုတ်မိကျွမ်းကြီးတွေကိုကော့ပြတယ်။ဟာဟေးကောင်တွေမင်းတို့ငါ့ကိုဘာလို့ပြတာလဲကွာဟေး။ကိုမင်းတီရဲ့စကားကိုနှစ်ယောက်လုံးကဘူးမသိပါမသိနဲ့မသိဘူးလေဗျခမ ्या ကစစ်ဆေးနေတာလားလို့။ဘာမင်းတို့ကိုကြည့်မလားကွာ။စောကြီးလိုရွာထဲကပြိုတွေပတ်ငန်းနေမှာပေါ့။ငါကမင်းတို့ရဲ့ကြောနံပါတ်ကိုမှတ်နေတာ။ကိုမင်းတီရဲ့စကားကြောင့်နှစ်ယောက်လုံးကြောင်သွားပြီဟင်။သူတို့ကကြောနံပါတ်မရှိတာ။ဟေးမရှိရင်ငါပေးမယ်။မိုးတိန်ကကိုရောနောက်တန်းရောလေတန်းရောဝင်းရောတယောက်တည်းကစားရမှာမို့ဂျိုးနံပါတ်13609ယူလိုက်အဲကလတိန်ကလည်းနောက်တန်းရောရှေ့တန်းရောလေတန်းရောဝင်းရောအရန်လူရောပါမှာဆိုတော့21845ယူကိုနံပါတ်ကိုမှတ်ထားကြနော်ကဲလာကြဆိုတော့နှစ်ယောက်လုံးဥကြောင်းကြောင်းနဲ့ခေါင်းညိတ်ပြီးတော့ရှေ့တိုးလာတယ်ကဲလာကြပထမပိုင်းအနေနဲ့တနအိခွဲစကံမယ်ပြီးရင်ဒုတိယပိုင်းအနေနဲ့တနအိထက်ကန်ကြမယ်ဒါဆိုကျုပ်ကရောတောင်ဘက်ကန်တင်ကယဉ်ယူမယ်ဗျာကိုမင်းသူရဲ့စကားတော့မဆိုမီမိုးတိန်ကဝင်ပြောတယ်ဟုတ်တယ်သူကတောင်ဘက်ကတင်အရင်လိုချင်တယ်ဘာလို့လဲဆိုတော့တောင်ဘက်ကတင်ကနည်းနည်းမြင်လို့ရေတွေကမြောက်ဖက်ကိုစီးကြနေတာဒါကြောင့်တောင်ဘက်ကနေရင်ဘောလုံးကန်ရတက်တာတာပါအိုးဒါတော့ဘယ်ရမလဲကျုပ်လည်းတောင်ဘက်ကပဲနေမယ်ကလတိန်ကပါတစကန်ထားလာတယ်ဒါကိုတိုင်လူကြီးမင်းသူကလက်ကပြလိုက်ပြီးနေအောင်ဘယ်သူဘယ်ဘက်ကပဲနေနေဒုတိယပိုင်းကျရင်ဂိုးလဲကြမယ်ကိုယ်လေးပြီးမှပြန်ကမ်းမယ်ဒါနိုင်ငံကနီးစနေပဲကိုမင်းသူကြီးစကားကြောင့်နှစ်ယောက်လုံးညင်သွားတယ်တော်ကြမှာကလတိန်ကဒါဆိုကျွန်တော်ကဒုတိယပိုင်းမှာတောင်မကွင်းနေမယ်ဖြစ်မလားကွာမင်းဒုတိယပိုင်းမှာနေလို့ငါလည်းဒုတိယပိုင်းမှာနေကျင်တာပေါ့ဆိုပြီးဝင်ပြောတယ်ဟုတ်တယ်နှစ်ယောက်လုံးကဒုတိယပိုင်းမှာနေကျင်ကြတယ်ဘာလို့လဲဆိုတော့ပထမပိုင်းတနင်္ဂနွေကိုထိန်းခံလိုက်ရင်ဒုတိယပိုင်းဆိုနှစ်ယောက်လုံးမောကြပြီလေအဲ့ဒီချိန်ကြာမှလှိပ်ပိတ်ပြီးကိုသွင်းလို့ရပြီပေါ့ဒါကိုတိုင်လုံးမဲ့မင်းသူကလည်းရိပ်မိတယ်ဒါကြောင့်ကဲဘယ်သူမှသားရဲနားရဲသဘောမထားနဲ့မြောက်ပန်းလာလိုက်မယ်ရှားတဲ့လူယူဟုတ်ပြီလားအဲ့ဒီကြံကိုနှစ်ယောက်လုံးကလက်ခံလိုက်တယ်မင်းသူကလက်ထဲဆွထားတဲ့ဖနက်နီကိုဖြုတ်ပြီးကဲဒီဖနက်နဲ့ပဲမြောက်ပန်းလာမယ်တေချိုးဘက်ကကောင်းဖနက်ခုံဘက်ကပန်းကဲပြောဘယ်သူကဘယ်ဘက်ကလဲမင်းသူမေကိုမိုးတိန်ကကျွန်တော်ခေါင်းယူမယ်ဗျာဆိုပြီးဥအောင်ဝင်ပြောတယ်ဟုတ်တယ်လေရေထဲကိုဖနက်ကြရင်တေချိုးရှိတဲ့ဘက်ကပြန်ပေါ်မယ်ဆိုတာသူသိတာကိုခလာတိန်ကတော့ဘာမှတိတ်မစင်စားပါဘူးသူကောင်းယူမယ်ဆိုကျုပ်ကပန်းယူမယ်ဆိုပြီးပြောတယ်။မင်းသူကနှစ်ယောက်လုံးကျင်တယ်မှာကဲဒါဆိုမြှောက်လိုက်ပြီဗျာဆိုပြီးစင်ကြဖနက်အနီကိုမိုးပေါ်ကိုထောင်ပြလိုက်တယ်။ဖနက်ကလေတဲ့လက်တဲ့လက်တဲ့နဲ့ရေထဲကိုဇွက်ခနဲထောင်လျက်ပြန်ကြတယ်။အလုံးရဲ့အာယုံဖနက်ပေါ်ရောက်နေကြတယ်။ဖနက်ကထောင်လျက်ကြပြီးဖြည်းဖြည်းချင်းပြန်ပေါ်လာတယ်။ဖြစ်ချင်တော့ဖနက်ကတဲကျိုးဘက်ကလေပြီးမှောက်ခုံပြန်ပေါ်လာတယ်။ပန်းပန်းကွာကလတိန်ဝမ်းသာအရာခုံပြီးကလကားကားတယ်မိုးတိန်ကတော့တောက်တခတ်ခတ်နဲ့မျက်နှာကိုပြရောကဲခလတိန်ကမြောက်ဘက်ကိုစီကယင်နေမိုးတိန်ကတောင်ဘက်ကိုစီကပေါ့မိုးတိန်ကတိတ်မကြည်လင်မှုဖြစ်နေတယ်မင်းသူကလည်းသိတယ်ဒါကြောင့်မိုးတိန်မကလန့်နိုင်အောင်ဆိုပြီးကဲ
အခုချိန်ကစားပြီးဒိုင်ရဲ့အဆုံးဖြတ်ကိုလေးစားစားလိုက်နာကြရမယ်။ငါပြောတဲ့အတိုင်းလိုက်နာကြ။ဒါကိုမိုးတိန်ကမျက်နှာကိုရှုံ့မဲ့လိုက်ပြီးဒါတော့ကျုပ်လက်မခံနိုင်ဘူး။ဘာဖြစ်လို့လက်မခံရမှာလဲ။ဖြစ်မလားဗျ။ခမရအဆုံးဖြတ်တိုင်းလိုက်နာလို့တော့ကြခမရကကျုပ်ကြီးတော်ကြီးကိုတောင်းရင်ဘယ်လိုလုပ်မလဲ။ကျုပ်ကဘေးရမှာလား။အဲဒါတော့ဘယ်ဘေးရမှာလဲ။မဘေးရရင်လက်မခံနိုင်ဘူး။ကျုပ်ဘေးရင်ခမရယူယူရမယ်ဒါပဲ။အင်းမင်းသူဘာပြန်ပြောလို့ပြောရမှန်းသိဖြစ်သွားတယ်။မိုးတိန်ဆိုတဲ့ကောင်ကပြောလို့မရဘူးတော်ကြသူကြီးတော်လာထိုးထဲသွားလို့လိုလိုနေရင်အဖွားကြီးနဲ့ညားနေရအောင်မယ်ဒီကောင်ကဒီလိုပဲသူကြီးတော်ရိုးဆိုးကြီးကိုဟိုလူပေးစားဒီလူပေးစားလုပ်နေတာကြာပြီဘသူမှမယူလို့ဒီချိန်ထိကြံနေသေးတာစိတ်တင်ပြောရသူကြီးတော်အပြိုတက်တင်260ကျော်ပြီထင်တယ်ဒါတော့ခလေးသက်မပါသေးဘူးအေးငါပြောတာကဒီလိုကွာဘောလုံးကွင်းထဲမှာဖြစ်ပျက်သမျှကိုပဲပြောတာအပြင်ကိစ္စနဲ့မဆိုင်ဘူးဘောလုံးကွင်းထဲမှာဖြစ်ပျက်သမျှအားလုံးငါဆုံးဖြတ်တဲ့အတိုင်းလိုက်နိုင်ရမယ်။ဒါဆိုဘောလုံးပွဲပြမကြောက်ရင်ခမ ्या ကိုဖင်ပိတ်ကံမယ်။ကံအဲ့လေမကံ။မိုးတိန်ကသူ့မြောက်ဘက်ကိုစီမရတာနဲ့ပဲဒိုင်လူကြီးကိုကလန်နေတော့တာ။မင်းသူကလည်းမိုးတိန်ကိုဘလို့ရှင်းပြရမှမသိဖြစ်နေတယ်။တော်ကြမှာဆုံးဖြတ်ချက်ကိုပိုင်နိုင်စွာချလိုက်သလိုတပြင်းကိုချနှကန်းကိုဆေးပြီး"အေးကံကွာဘောလုံးပွဲပြီးလို့မကျင်းနိုင်ရင်ငါ့ကိုဖင်ပိတ်ကံ။ဘောလုံးပွဲထဲမှာတော့ငါစကားနားထောင်ကြဒါပဲ။ကွင်းထဲမှာငါစကားနားမထောင်ရင်ဟောဒီမှာကြည်ထားဆိုပြီးညာဘက်လက်ကမြင့်ကျယ်ဖက်တဲ့ရံကိုထောင်ပြလိုက်တယ်။အဝါကဲပြတဲ့သဘောသွားပြီ။ဘောလုံးပွဲမစခင်မိုးတိန်အဝါကဲတစ်ခုထိသွားပြီ။နောက်တစ်ခါအဝါကဲမထိချင်ရင်ဘောလုံးကွင်းထဲမှာငါစကားနားထောင်ကြဒါပဲ။ဒီပွဲမှာရေရွတ်တော့မလုပ်တာဒီမှာတွေ့လား။ဘယ်လက်ကိုထထောင်ပြရလဲ။ဒါကအနီကဲတော်ယုံတန်ယုံပြမျိုးဆိုရင်ညာဘက်လက်ကအဝါကဲပြမယ်။အနီကဲပြရင်တော့ကွင်းထဲကထွက်ရလိမ့်မယ်။ဒါနိုင်ငံတကာနည်းစနစ်မင်းသူကဒါမျိုးကပြတယ်။မင်းသူရဲ့စကားကြောင့်မိုးတိန်ရောကလတိန်တွန့်ဝင်သွားတယ်။အနီကက်ထိလို့ကွင်းထဲကထွက်ရရင်ရှုံးပြီပေါ့။ဒါကြောင့်နှစ်ယောက်လုံးကဒါကတော့လုံလုံးနဲ့ဗျာ။ကျိုးတို့ကဘာမှမလုပ်ပဲခမည်းအညစ်ပြီးအနီကက်ပြပြီးထွက်ခိုင်းရောဘယ်နဲ့လုပ်မလဲ။ဟုတ်သားပဲခမည်းညစ်တိုင်းကျိုးတို့ကခံရမှာလား။ဒိုင်ပြောရင်ကောင်းမယ်ထင်တယ်။အေးဟုတ်တယ်။နှစ်ယောက်လုံးကကန့်ကွက်တော့မင်းသူကဘာပြန်ပြောမှမသိဘူးဖြစ်သွားတယ်။သူ့ဘောလုံးပွဲဒိုင်လို့ရမယ့်ခွင့်ရေးကစုံးမလို့ဖြစ်နေပြီ။ဒါကြောင့်ဒူရီယန်ပြီးဆုံးဖြတ်ချက်ထွက်ချလိုက်ပြီးငါညင်ငါ့ကိုအနီကက်ပြကွာကဲကျင်းနေပလားဒါကနိုင်ငံတကာနီးစနစ်ပြင်ငါပို့ပေးတာမင်းသူရဲ့စကားကိုနှစ်ယောက်လုံးကကျင်းနေသွားကြတယ်ဟုတ်တယ်လေကွင်းထဲမှာညက်တက်လူထွက်ပဲမဟုတ်လားကဲပွဲစမယ်နေုံးပြကျုပ်တို့ပြတ်တံမိုးတွေဖြစ်ရင်ခမ ्या ကဘယ်လိုသိပြီမှာလဲမင်းသူရဲ့စကားမဆုံးခင်မိုးတိန်ကဝင်ထောက်တယ်အဲ့ဒီတော့မင်းသူကသတိရသွားပြီးသူ့ရဲ့နှစ်ဖက်ကိုသူပြန်ကြည့်ရင်အဲဟုတ်တယ်ဟာမင်းပြောမှငါသတိရတယ်ငါစီမှာဝီစီမရှိဘူးဝီစီမရှိရင်လည်းလက်ခောက်မို့ပေါ့ဗျကလာရင်ကဝင်ပြောတယ်ဒါကိုမင်းသူကခေါင်းခါလိုက်ပြီးငါလက်ခောက်လည်းမမှုတ်တတ်ဘူးကဒါဆိုဘာပြာကြီးလူကံမန်းတက်ကကြီးစီငါလိုက်ပေါ့ဗျာတခုဖြစ်ရင်ခမ ्या ကကြီးစီထူပြီးအသိပေးပေါ့ဟုတ်ဘူးလားမိုးတိန်ရန်စကားကြောင့်မင်းသူမျက်နှာပြန်ဝင်းလာသွားတယ်ဒဲအေးမင်းကြံမဆိုးဘူးကဒါဆိုအားလုံးလည်းကြားနိုင်မယ်ဆိုပြီးဘာပြာကြီးကိုတောင်းပန်ပြီးကြီးစီကြီးကိုထမ်းချလာတယ်ကြီးစီကတာမန်ကြီးစီထံနေနေပူကြည့်တယ်တယောက်တည်းထမ်းရင်အန်ကျိတ်ထမ်းရမှာဒါပေမဲ့ကိစ္စမရှိဘူးမင်းသူကဘောလုံးပွဲသာတိုင်လို့ရမယ်ဆိုရင်ကတော့ရှာဝင်အိုးတော်ထမ်းအိုးမှာကဲလူဆိုရင်ပွဲစမယ်မင်းသူရဲ့အော်စံကြတော့ဒိုင်46အလုံးကွင်းပြီးနေရာယူကြတယ်လူအလုံးစုံမှမင်းသူဘောလုံးကိုဘွက်ထဲပြစ်ချပြီးနိုင်ကြည့်သလိုရွာထမ်းတော်ဘက်ကိုကြည့်တယ်ထမ်းတော်ဘက်ကနံပါတ်ပြလဲမဲ့ဒိုင်ပါကြီးပန်းကုတုဆိုင်ကမိကြည့်ယူပြီးပြန်လာတွေးမှကြေးစီမြောက်ပြီးကဲ ready 1 2 3ဘောလုံးပွဲစနောင်ဝေးဆိုပြီးဂျေးစီဆွဲတာနဲ့ကလတိန်ကမိုးတိန်ထက်ဦးအောင်ဘောလုံးကိုပြေးပြီးကြုံကန်လိုက်တယ်။ဘောလုံးကသူကန်တဲ့ချိန်နဲ့ကွင်းလေကကသင်းရိုးကိုဖုံးနဲ့ထိပြီးဒုံးဆိုသူ့ကိုယ်တွေကိုပြန်ဝင်သွားတယ်။ဂိုးမိုးတိန်အားရဝမ်းသာထားခုံနဲ့ပွဲစားတာနဲ့တမနစ်တောင်မရှိသေးဘူးမိုးတိန်ကတကိုးရသွားပြီ။ကလတိန်ပါဝင်ဒိုင်အားလုံးဘောလုံးကိုကြောင်ငေးကြည့်နေကြတယ်။မိုးတိန်ကတော့ပျော်ပြီးလက်ဝင်းနဲ့ပတ်ကနေတယ်။အတော်ကြာမှဒိုင်လူကြီးမင်းသူကကိုဝင်သွားကြောင်သိအောင်ကြီးစီကိုတတော်တော်ထုတ်ပြီးဘောလုံးကိုပြန်ယူလာတယ်။ကွင်းလယ်မှာပြန်တည်တယ်ပြီးတော့ကြီးစီကိုမြောက်ပြီးကဲစ။နောင်ဝေဝေဆိုတော့နဲ့ကလတိန်ကပဲစပြီးဘောလုံးကိုပြေးယူတယ်။ဒါပေမဲ့ဂုဏတော်ကလို့တော့ကံမထုတ်ရတော့ဘူး။ကိုရေပြန်ဝင်သွားမှဆိုလို့မိုးတိန်ကတော့ကလတိန်ကိုပဲမှင်နဲ့ကြည့်နေတယ်။ပြီးမှရုတ်တရက်ဆိုသလိုပြေးပြီးဘောလုံးကိုပြေးလို့ပြီးကလတိန်ကြောအောင်ကံထုတ်လိုက်တယ်ပြီးတော့ကလတိန်ကိုကြော်ပြီးပတ်ပြေးတယ်လွတ်ပြီးသူစိတ်ထဲမှာလွတ်ပြီးထင်တယ်ဒါပေမဲ့အဲ့ဒီချိန်မှာပဲကသင်းရိုးပေါ်ဆောက်ချောက်ထိုင်နေတဲ့ line spin ပါစီကလက်ထဲကင်နာလုံကြီးကိုဝေ့ရန်ပြတယ်။
နှောင်းဝေးနှောင်းဝေးမင်းသူရဲ့ခြေစည်တံကိုကြားရတယ်ခြေစည်တံကြောင့်ဘောလုံးဝဲရက်သွားတယ်နောက်မင်းသူကပဲပါစီကိုလမ်းမေးတယ်ဘာဖြစ်လို့လဲပါစီကခက်တီတီပြန်ပြေးတယ်ဘိုင်းတော့ဖြစ်နေတယ်ဆိုလိုတာကလူကျုံနေဆိုတဲ့သဘောမိုးတိမ်တင်းသွားတယ်ဒါကြောင့်ပါစီကိုခါတော့ကြည့်ပြီးဟင်းကောင်ပါစီမင်းမငင်းနဲ့ကွာဘောလုံးကတယောက်ချင်းကန်တာဘာဘိုင်းတော့မှမရှိဘူးအဲ့လိုလုံးနေငါတို့ဘယ်လိုလုပ်ကန်ရမှာလဲဆိုပြီးငေါက်တယ်ဒါဟုတ်ပါစီကလည်းမလျှော်ဘူးဟေးကောင်မိုးတိန်ဘိုင်းတော့မို့ဘိုင်းတော့လို့ပြောတာကွာဘိုင်းတော့မှမဖမ်းရရင်ငါတို့လိုင်းစမင်း46ယောက်ကဘာလို့ရမှာလဲကသင်းပေါ်အေးစေးစေးစောက်ကြောက်ထိုင်နေပေါ့ကွာဟာဖြစ်မလားကွာကသင်းပေါ်စောက်ကြောက်ထိုင်နေလို့လိုင်းစမင်းခန့်တာရင်ဘိုင်းတော့တော့ဖမ်းရမှာပဲမင်းသူကကြေးစီကြီးထန်းကြားဝင်ပြီးကဲတော်ကြတော့ပါစီပြောတော့လည်းပန်းတယ်မိုးတိန်ပြောတော့လည်းပန်းတယ်ပါစီကဘိုင်းတော့ဖမ်းရမယ်ဒါပေမဲ့လူဂျုံတိုင်းမဖမ်းရဘူးဖမ်းသေးမှဖမ်းရမယ်ဘလို့နေထားမျိုးဆိုဘိုင်းတော့ဖမ်းရမယ်တော့မပြောဘူးသူကိုယ်တိုင်ကမှမသိတာမိုးတိန်နဲ့ပါစီကတော့တယောက်ကိုတယောက်မကြည့်ကြဘူးမြတ်တော်နေကြီးတွေနဲ့ကြည့်နေကြတယ်ဒါကိုမင်းသူလည်းရိပ်မိတယ်ဒါကြောင့်ပညာရှိနီပဲတုံးလိုက်တယ်ကဲဒါဆိုနှစ်ယောက်လုံးမနာအောင်ဒိုင်ဘောဖြစ်သတ်မှတ်မယ်နောက်တစ်ခါဆိုလိုင်းစပင်းတော့ပါတော့နားမလဲဘူးကွင်းထဲကထုတ်ပြစ်မယ်ပါစီမျက်နှာကြီးမဲသွားတယ်မင်းသူကခက်တီတီပဲဘောလုံးကိုကောက်ပြီးမိုးတိန်နဲ့ကလရင်နှစ်ယောက်လုံးကိုခေါ်လိုက်တယ်ကဲဒိုင်ဘောဆိုတော့ဘောလုံးကိုမြောက်တင်ပေးမယ်ဥရလူကန်ကြီးဆိုပြီးဂျေးစီကိုကြမ်းကြမ်းညက်ကြည်စီလက်ခတ်ကိုပဇက်မကိုက်ပြီးကဲ1 2 3ဆိုပြီးဘောလုံးကိုလေဘုံမြောက်တင်လိုက်တယ်။သူမြောက်တင်လိုက်တာနဲ့တွက်လက်ဖြတ်လိုက်တဲ့ကလတိန်ဘောလုံးကိုခေါင်းခုံတိုက်တယ်။ဒါကိုညစ်ချင်နေတဲ့မိုးဒိန်ကလေထဲရှိနေတဲ့ကလတိန်ကိုအောက်ကနေဝင်ပြီးတော့ထမ်းကြတယ်။မိုးဒိန်ထမ်းလိုက်တဲ့ရှင်ကြောင့်ကလတိန်ခြေပြက်လက်ပြက်ပြီးရေထဲကိုဘွမ်းကနေပြုတ်ကြတယ်။နှောင်းဝီနှောင်းဝီမင်းသူစီကကြည်စီတန်အောင်ကြားရတယ်။ပြစ်ဒဏ်ဘောဆိုပြီးရောတယ်ကလတိန်ဘော်ထဲကနေလူးလဲပြီးထလာတယ်။ပြည်တံဘောကိုသူရမယ်ထင်နေတာဒါပေမဲ့မင်းသူကကလတိန်ကိုအဝါဖနက်အဝါကပ်ပြတယ်မင်းသူကိုကြည့်ပြီးကလတိန်တင်းသွားတယ်ဟုတ်တယ်လေသူကလည်းခွေးကြဝကြကြသည်ဒါကိုအဝါကပ်တယ်ဘယ်နဲ့လောက်တာရောမြတ်ကိုမင်းသူရသူ့ကိုသူကထမ်းကြတာဗျအပြစ်ပေးခြင်းပေးရင်သူ့ကိုပေးရမှာသူ့ကဘာလို့လို့ပြစ်ပေးတာလဲဆိုပြီးပြောတယ်ဒါကိုမင်းသူကစိတ်ဆိုးလို့ဟန်မျိုးနဲ့ဟေးကောင်စကားမရှိနဲ့မင်းဘော်လုံးကိုခေါင်းခုတ်တိုက်တော့ငါ့ကိုကော့ပြတာငါမြင်နေကွာမင်းတိုင်လူကြီးကိုဒီလိုလုပ်ပြဖို့တော့မကောင်းပါဘူး။မင်းဗုဒ္ဓဘာသာသာသမိပါကွာ။ဒီလိုရိုင်းပြဖို့မကောင်းဘူးဆိုတော့ကလတိန်ဘာပြန်ပြောရမှမသိတော့ဘူး။ခေါင်းခုံတိုက်တာကသူ့ဘာသာသူယူသားခေါင်းခုံတိုက်တာပဲ။အပအောင်ခါတော့ကော့ရမှာပေါ့။ဒါကိုတိုင်လူကြီးမင်းသူကသူ့ကိုလေထဲကနေကော့ပြတယ်ဆိုပြီးပြစ်ဒဏ်ဘောသတ်မှတ်ပေးတယ်။ဒီပြစ်ဒဏ်ဘောကိုမိုးတိန်ကကန်ရမယ်။မိုးတိန်ဘောလုံးကိုတဲလိုက်တယ်။ဘောလုံးကရေစီးနဲ့မျောပြီးကလတိန်ဂိုးနာကိုနင်းနေလာတယ်။ဘောလုံးကိုတိုင်တာနီလာလေးလေးကလတိန်ကမျက်လုံးပြူလာလေးဖြစ်တယ်။ဒါကြောင့်တိုင်လူကြီးမင်းသူလက်ကိုဆွဲပြီးဟေးလူလှုပ်ပါအောင်မြဘောလုံးကတဖြည်းဖြည်းဂိုးနာနီလာပြီဆိုတော့မင်းသူကမိုးတိန်ကိုအနောက်ကိုပြန်ဆုပ်ခိုင်းတယ်။ဒါကိုမိုးတိန်ကမကျေနပ်ဘူး။ဟာဗျဘောလုံးကသူ့ဘာသာကိုရေစီးနဲ့မျောနေအောင်တွတ်လို့တာမဟုတ်တာဆိုပြီးစော်ရကားတက်တယ်ဒါပေမဲ့မရဘူး။မင်းသူကတိုင်ကိုပြန်ခံပြောရမလားဆိုပြီးဝါဖနက်ပြပြီးနောက်ဆုပ်ခိုင်းတယ်။မိုးတိန်ဘာမှမပြောတာတော့ဘူး။အနောက်ကိုပြန်ဆုပ်သွားတယ်ပြီးတော့ကုနာနေရာမှာဘောလုံးကိုပြန်တည်တယ်ဘောလုံးကကုနာတိုင်းကလတိန်ဂိုးဘက်ကိုပြန်စီးပြီးတော့ဝင်လာတယ်ဒီတစ်ခါမင်းသူကယူမဆိုင်တော့ပဲဂျေးစီကိုနှောင့်ခနဲထုတ်လိုက်တယ်မိုးတိန်ကဘောလုံးကိုဖုံးခနဲကန်ထုတ်လိုက်တယ်ဘောလုံးကသိပ်မွေးဘူးကလတိန်ကိုကြော်ပြီးဂိုးနာကြတယ်ကလတိန်လည်းဘောလုံးကိုဂိုးနာတွေ့လို့စိုးရိမ်ပြီးပြန်လှည့်ပြေးဘောလုံးနာရောက်မှခလုတ်တိုက်မှောက်လဲတော့ဘောလုံးကိုသူ့နှဖူးနဲ့တိုက်မိပြီးဂိုးထဲကိုဝက်ခနဲလှိမ့်ဝင်သွားတယ်ဂိုးမိုးတိန်အာရဝန်တာထခုံနေကလတိန်ကဘောလုံးကိုကြည့်ပြီးအားမလို့အားမရဖြစ်ကရေထဲခေါင်းကိုနှက်နေလိုက်တယ်။ဒိုင်လူကြီးမင်းသူကဂိုးပြီဖြစ်ကြောင်းသိအောင်ကြီးစီကိုတနောင်တောင်ထူတယ်။မိုးတိန်တစ်မိနစ်တွင်နှက်ကိုရသွားပြီ။နောက်ပိုင်းကျတော့မိုးတိန်နှက်သွားပြီဘောလုံးကိုကောင်းကောင်းမကန်တော့ဘူး။ရေတွေကိုပဲလှိတ်ကန်နေတယ်ဟုတ်တယ်လေ။ရေတွေကန်နေုံနဲ့ဘောလုံးကရေစီးနဲ့မျောပြီးကလတိန်ဂိုးပေါက်ထဲကိုဝင်သွားတာကိုကလတိန်ခင်ဗျာလေရေစုံဘက်ကကြီးဖြစ်နေတော့ဘာမှမတက်နိုင်တော့ဘူး။ကွင်းထဲမှာမိုးတိန်ဆိုတဲ့အတန်ကြီးမိုးမုံနေတယ်။ဒီကြတဲ့အနောင်စားဗာပြားကြီးကလည်းမိုးတိန်တခုံးအောင်ရင်တကြက်ရမှာဆိုတော့မိုးတိန်ဆိုတာကြီးပဲလှိမ့်ော်နေတော့တာ။ကြည်လေသူ့အော်ဝေးနေတာကမိုးတိန်ပါခင်ဗျာမိုးတိန်ပါဘောလုံးကသူနဲ့ဝေးနေသေးတော့ဖင်ကုတ်ရင်စောင့်နေပါတယ်။ဟောဟောမိုးတိန်လက်ပိုက်လိုက်ပြန်ပါပြီ။ကလတိန်ကတော့ဘောလုံးကိုတည်လာရင်တစ်ချက်ပွက်တယ်နှစ်ချက်ပွက်တယ်ခွေးစီပြီလို့ပို့နေပါတယ်ခင်ဗျာဟောလာပါပြီလာပါပြီဟုတ်တယ်ဗျာတော်များလိုင်းကလည်း
ပုဒ္ဒန္တရဏံဂစ္ဆာမိဆိုတဲ့ဘုရားတရားတန်ခါကိုအမှုထားလို့အလူတော်အနေနဲ့ပူဇော်ငွေက၅ချပ်ပါတယ်ခင်ဗျာ။ဒါကြောင့်အတိတတိဗုဒ္ဓတာဘဂဝတော်ဓာတုဓာတုဓာတုသူခင်ဗျာအလူခံဘက်ကိုလည်းလှဲ့အော်ပေးရသေးတော့ဘောလုံးပွဲနဲ့လူခံကိုရှုပ်ထွက်နေတာ။အဲဂလိုင်ရင်ဘောလုံးကိုခြေသုံးနှစ်ဖက်နဲ့ခွာကားခွာကားယူလာပါပြီခင်ဗျာ။မိုးတိန်ကပြေးဝင်ပြီးကတ်လိန်နဲ့ခင်ဗျဟုတ်ကဲ့မိုးတိန်လိန်နဲ့လိန်နဲ့လိန်နဲ့ကလတ်တိန်ရဲ့ဘိုက်ခေါက်ကြိုးကိုကတ်လိန်ထားတယ်ခင်ဗျဒိုင်လုံကြီးဒေါ်တုံမမြင်ဘူးခင်ဗျဟော့ဘောလုံးကလိန်ကလိန်ခါနဲ့ဂိုးဂိုးပါတယ်ခင်ဗျဘောလုံးကရေစီးနဲ့မျိုးသွားပြီးကလတ်တိန်ရဲ့ဂိုးတွေကိုဝင်သွားပါပြီခင်ဗျမိုးတိန်ထားတယ်ခင်ဗျဟုတ်ကဲ့တငယ်တော်အကပါခင်ဗျတငယ်တော်အကပါမိုးတိန်ခင်ဗျမိုးတိန်ပါဒါကြောင့်ဘာရီမန်းတော့မသိဘူးကျေတော့ကြညာပေးနေတာပဲဒီကကလည်းမိုးတိန်တို့တခွန်ရင်တစ်ချက်ရဖို့ဒီကြတဲ့မိုးတိန်တို့ဘယ်နှခုံးအော်ပြီဖြစ်ကြောင်းတာလီမဲ့ရသေးတယ်။ဒါမှငွေတွက်ရလွယ်မှာကိုဒီလိုနဲ့ဘောလုံးပွဲပထမပိုင်းအချိန်တနားကျော်ဆေးသွားတယ်ပထမပိုင်းမှာတော့မိုးတိန်ကကလရိန်ကို68ကိုဂိုးမရှိနဲ့အရန်ရနေတယ်။ဂိုးဒီလောက်များနေလို့အံဟောသွားသလားမန်းအောင်နဲ့ခုနကပြောသလိုဘောလုံးကထိယုံနဲ့ရေစီးနဲ့မျောပြီးဂိုးတွေကိုဝင်သွားတော့တာကိုဒါကြောင့်ဂိုးဒီလောက်များနေတာဘောလုံးဘွဲကဂိုးကြီးပဲများတာမဟုတ်ဘူးဝါကလည်းများတယ်ဒါလုံကြီးလှုပ်တဲ့မင်းသူကဒါတော့တိကျတာခြေကလင်ကွတာကစခရောင်းကြပြုတ်တာဆုံးသူ့လုံးမရှိတိုင်းဝါကကြီးလှိပ်ပြနေတာအခုဆိုကလတိန်ကဝါက62ကျင်းမိုးတိန်က48ကျင်းရှိနေပြီအနီကက်ကတော့တစ်ကျင်းပဲသူ့အနီကက်ပြလိုက်ရသူကတော့သိရမို့လားပါစီပဲသူ့လူဂိုးများကြီးရှုံနေလို့မကြည်မနှက်ဖြစ်ပြီးပါစီတိုင်းကိုဆဲလို့မင်းသူအနီကက်ပြပြီးပါစီကိုကတင်းရဘောကမောင်းထုတ်လိုက်တယ်ပါစီဘိုင်းတော့လည်းမဖမ်းရတော့ဘူးဗျမ်းအောင်လည်းမဖမ်းရတော့ဘူးအေးရောကျွန်တော်တို့တွေကတော့အေးရရကြောင်းပဲကိုဖိုးမောင်တို့ဆိုလိုင်းစပင်းသာလောက်တာသူ့ဘာသာသူကရင်ယိုပြီးငရှင်မြုံလိုက်ထောင်နေတာဘောလုံးဘွဲကိုလည်းမကြည့်ဘူးစိတ်လည်းဝင်စားဘူးဒါပေမဲ့တခါတော့သူကမိပြီကွာမိပြီလို့ထောက်အောင်လို့ပွဲခဏရက်ရသေးတယ်ဘိုင်းတော့ဖြစ်လို့អော်တာမဟုတ်ဘူးသူ့ဘာသာသူငရှင်မိလို့ထောက်အောင်မိတာဘာကြီးပန်းတို့ကိုတိုကြီးတို့ဆိုတာလည်းဘောလုံးဘွဲကကြွေးတယ်ဟင်းနဲ့ပလင်းလေးထောင်ပြီးလူရှင်တို့ကရင်ပေါ်မှာအတင်းထိုင်တုပ်နေကြတာလေလေးကိုဖြူးလို့အဲဂိုးဝင်သွားရင်တော့တက်ညီလက်ညီနဲ့ဂိုးဆိုပြီးတော့ထထက်អော်ပေးတတ်သေးရဲ့ဗျာဒါကအလုပ်သဘောကိုပြီးရင်ဘာမှမသိသလိုနဲ့ရက်ကလေးတများများနဲ့အတင်းထိုင်တုပ်နေကြတာအဲနေတော့ကိုက်ဆုံကတော့ဘာပြားကြီးပဲသူကလော့စပီကာငါကကြီးစီငါကပြင်မိုးတိန်လို့တခွန်အောင်ရင်တကြက်ရတာကိုဒါကြောင့်မိုးတိန်ဖင်ကုတ်တာကစားအပြင်းဆန်တာဆုံးတပြုံးမျိုးអော်နေတာအခုဆိုမိုးတိန်ရဲ့68ကိုမှသူရငွေက935ချက်ရှိနေပြီ။ဘောလုံးကန်တဲ့နှစ်ယောက်လုံးလည်းရေထဲကန်ရတာဆိုတော့အတော်ကိုမောနေပြီ။အချိန်ကလည်းတနားရီခွဲတောင်ကိုရေစုံဘက်ကရတဲ့မိုးတိန်ကဘာမှတိမ့်ဖြစ်ပေမဲ့ရေစံဘက်ကနေရတဲ့ကလတ်တိန်ကတော့ရှာပါထွက်နေပြီ။မိုးတိန်ကတော့68ကိုဂိုးမရှိနဲ့အနိုင်ရထားသူဆိုတော့မှင်သိမ့်ပြတ်ဘူး။အမောပြေအောင်ရက်ပလင်းကိုချိုလင်တက်ပြီးစိမ့်ပြင်းပြေထိုင်ဆို့နေတယ်။ဒါကိုချက်ကူးလုပ်တဲ့တလားစီကသူ့ကိုနှိပ်ပြီးရင်မိုးတိန်နော်ငါကြံပေးမယ်ဒီကြံတိုင်းလို့ရင်နင်းနိုင်ပြီသလားစီစကားကိုမိုးတိန်ကအရက်ဆုနေရကမျက်မှောင်ကျိုးလိုက်ပြီဘာတော့ကွာငါဘာလို့ရမှာလဲသလားစီကမိုးတိန်ခြေထောက်ကိုအဆန့်ပြတ်နေရင်နင်းနော်ခိုးဘက်ကိုစီရောက်လို့ဒီတိုင်းကန်ရင်သူဒီတိုင်းပဲတခါတည်းကိုးပြန်သွင်းသွားမယ်ကလတ်တိန်နော်နင်းထိုင်မြန်နေတွတ်တယ်ဒီလိုရည်စည်းပုံမျိုးနဲ့ဆိုရင်68ကိုမကဘူးဂိုး120သွင်းသွားမယ်မိုးတိန်မျက်မှောင်ပူကျုပ်သွားတယ်အဲ့တော့ငါဘာလို့ရမှာလဲခေါင်းခြေထောက်ကန်ချိုးလိုက်ရမှာနင်သူ့ခြေထောက်ကိုကန်ချိုးကြမလို့ဘူးဘောလုံးကတခါတည်းဘွက်ထဲနင်းပြီးနှစ်ထားလိုက်မိုးတိန်မျက်ခုံးစုံမြင့်တက်သွားတယ်အဲ့ဒါဆိုတခါတည်းသူ့ဘောလုံးကိုရှာတွေ့တော့မဟုတ်ဘူးဘောလုံးတော့ဘောလုံးကြီးနင်းမလာကြီးနဲ့ပြားထွက်အောင်နင်းပြီးတော့နှစ်ထားရင်တော့တခါတည်းသူ့သေးပြီးကိုသွင်းလို့မရတော့ဘူးကန်လို့လည်းမရတော့ဘူးမိုးတိန်ရဲ့မျက်လုံးစုံဝင်လက်သွားတယ်ဟုတ်ပါနေပါမင်းကြံမစိုးဘူးဒီလိုကြံကောင်းလို့မင်းစက်ကလားဖြစ်နေတာဟုတ်တယ်ဘောလုံးကိုပြားနေအောင်ဖိသိပ်ပြီးဘွယ်ထဲနင်းနေထားလိုက်ရင်သူဘယ်လိုကန်လို့ရတော့မှာလဲကွာဟာဟာငါနိုင်ပြီကွာငါနိုင်ပြီမိုးတိန်သူ့တွင်းနဲ့သူပျော်နေတယ်ဒါကိုတလားစီကကဲနင်အဲ့ဒီလိုလို့လမ်းဆန်းသွားဖို့လိုတယ်လမ်းဆန်းမှအားရှိမယ်ကဲကွာဖြောင်းဖြောင်းဆိုပြီးစက်တောင်နဲ့အာကောင်နဲ့ထိုးကလောကိုဘူးကိုနှိပ်ပြီးဖြောင်းနဲ့ဖြောင်းနဲ့နရင်နှစ်ချက်အုပ်လိုက်သေးတယ်သဘောကတော့အချွဲရိုက်ထုတ်ပြီးရဲ့သဘောဒါပေမဲ့သူ့လက်ကြမ်းကြီးနဲ့ဆိုတော့မိုးတိန်မျိုးလုံးနဲ့ကျယ်ရီလာတွေပါမြင်သွားတယ်ပါဒါပေမဲ့ဒီချိန်မှာတော့ကိစ္စမရှိဘူးအတိကမေဖြူချစ်ခါကြဖလားကိုရဖို့ပါသူတို့လိုပဲဟိုဘက်ကလည်းဘယ်သူမှမစိုးပါချရပြီးရောဆိုတဲ့နက်ကရောမမီရှင်ကကလရင်ရဲ့ပါကိုတဖြောင်းဖြောင်းနဲ့ခြားလိုက်တယ်သ
ဘောကတော့ကလဒိန်လမ်းအောင်ပါဒါပေမဲ့သူ့ဗလာကြီးနဲ့အာရပါရချနေတာဆိုတော့စဉ်းစားစားကြည့်တော့ဂျာတော့ကလဒိန်လည်းမခံနိုင်တော့ဘူးဟေးလူတော်တော့ဗျာဒီမှာမောနေရကြတယ်ခမားရက်နေရတဲ့လူကပို့ပြီးမူးမူးလာပြီဆိုပြီးတော့တားယူရတယ်ဒါတော့မမေရှင်ကဘာပြောတယ်မှတ်တော့အောင်မနင်းကိုရိုက်နေတာငါမဟုတ်ဘူးကိုတော်လေးကရိုက်နေတာနင်းကိုမောပြီးအောင်ကိုတော်လေးကကူညီနေတာဆိုပြီးပြောလဲပြောကလဒိန်ပါကိုလည်းဖြောင်းနဲ့အန်ကျိပြီးချထည့်လိုက်သေးတယ်ဒီတခါကလဒိန်သီးမခံနိုင်တော့ဘူးဟေးလူတော်ဗျာခမားအဲ့လိုဆက်လုံးနေကျုပ်ကကိုတော်လေးတော့ကိုတော်ကြီးရောကျုပ်ကယူဆိုင်ဦးနော်ထားထိုးပြီးတော့မယ်ဆိုပြီးကျင်းလိုက်မှမမေရှင်ငြိမ်သွားတယ်ဟုတ်တယ်လေသူခင်ဗျာမောနေပါတယ်ဆိုမှသူကကိုတော်လေးနဲ့ပေါင်းပြီးပေါင်းဝင်ချနေသေးတာကိုဘယ်သီးခံနိုင်တော့မှာလဲနောက်ပြီးအခုအချိန်တိုင်းဆိုသူမေဖြူချစ်ခါချာဗလာကိုလက်လို့ရမလို့ဖြစ်နေပြီလေမန်တော်ကလဒိန်ကလည်းဒီပွဲမှာနိုင်ပြီးမှမေဖြူစီကချစ်ဖြေတော်မူစဉ်းစားထားတာဆာကတော့တယောက်ကိုတယောက်တန်ရုံတင်ရှိုံမျိုးလုံးချင်းစကားပြောထားရုံတော့သာရှိတာချစ်စကားကြိုက်စကားကဟာဟာပြောရသေးတာမဟုတ်ဘူးအဲ့လိုပြောဖို့လေသူကမရေဘူးလေဒါကြောင့်အကြောင်းပြကောင်းအောင်ဒီဘောလုံးပွဲကိုဖန်တီးလိုက်ရတာအခုတော့သူဖန်တီးထားတဲ့ဘောလုံးပွဲကရှုံးမလို့ဖြစ်နေပြီစဉ်းစားကြည့်လေပထမပိုင်းမှာတင်68ကိုဂိုးမရှိရနောက်ပြီးအဝါကကလည်း62ကြိမ်ထားပြီးပြီနောက်ဒိုင်လူကြီးဒေါ်တိုကပြောသေးတယ်အဝါကအကြိမ်တရာပြည်ရင်ကွင်းထဲကထွက်ရမယ်တဲ့ဒါကနိုင်ငံတကာနီးစနေတဲ့ဘာပြောပြောအဝါကအကြိမ်တရာပြည်ရင်လည်းနောက်ထပ်5ကြိမ်လောက်တော့အစ်တောင်းမှုစဉ်းစားထားတယ်ဟုတ်တယ်လေတရားတဲ့သားချင်းအဝါက5ကြိမ်လောက်အပိုတောင်းအောင်နေသူလဲစီဘွားပြတ်မသွားတော့ပါဘူး။ gain ဒုတိယပိုင်းစမယ်။နှောင်းဝေဝေနှောင်းဝေဝေကလေးရင်စဉ်းစားလို့မဆုံးခင်ဒိုင်လူကြီးမင်းကဒုတိယပိုင်းစဖို့ကြေးစီထူတယ်။နှစ်ယောက်လုံးကွင်းထဲကိုပြန်ဆင်းလာတယ်။ကလေးရင်က68ကိုဂုံးရှိနေရှုံးနေတယ်ဆိုတော့မှန်တယ်တန်ရဲ့။မိုးတိမ်ကတော့အနိုင်ရထားသူဆိုတော့ကြွာလို့ဝါလို့။နောက်ပြီးသူကအကြံလဲရှိတာကိုသူ့ကြံစီကိုအကောင်းနဲ့ဖော်ဖို့အတွက်ကွင်းထဲကိုခုံကြည့်တယ်။မောနေတယ်ဆိုတော့သိမခုံနိုင်ဘူး။ဒါပေမဲ့ဒီလောက်ဆိုဖြစ်ပြီ။သူ့ဝယ်ကြီးနဲ့ဆိုရင်ဘောလုံးပြအောင်နင်းလို့ရတယ်ဘောလုံးကခလေးကစားတဲ့ကော်ဘောလုံးပဲကိုဒိုင်လူကြီးလှုပ်တဲ့ဒေါ်တို့ခမားဒိုင်လှုပ်ချင်လို့မကလှုပ်ချင်လို့သာလှုပ်နေတာတိတ်တော့တက်တာလာတာမဟုတ်ဘူးဘောလုံးကတဲ့လူတွေကတော့လှုပ်ရလဲပြေးလို့လွှားလို့ရသေးတယ်သူမှကြီးစီကြီးကိုထမ်းပြီးတော့လိုက်ပြေးနေရတယ်ဆိုတော့စဉ်းစားတာကြည့်သုံးနိုင်လုံးသာတောက်လျှောက်ကန်လို့ရတော့ရှာကိုပါပြန်ခောက်သွင်းရလောက်တယ်ခုတော့ခေါင်းတွေမူပြီးယူဝေဖြစ်နေတာနောက်ပြီးကြီးစီနဲ့ဒူကောင်စောက်မိတာကလည်းအတော်နာနေပြီဒါပေမဲ့ကိစ္စမရှိဘူးသူကဒိုင်းသာလောက်ရရင်အသက်ပင်သေးသေးမဟုတ်လားကဲပွဲစမယ်ကလဒိန်ကတောင်ဘက်ကိုစီကနေရယူမိုးတိန်ကမြောက်ဘက်ကိုစီကနေကလဒိန်ကတောင်ဘက်ကိုစီဘက်ကိုသွားတယ်ဒါကိုမိုးတိန်ကတယောက်တလူခါဟာရည်ပြီးဘလုံးပရိရဲ့ကျွဲဝိုင်းရင်ဘယ်ကူနေနေနိုင်ရမှာပဲတောင်ဆွဲမြောက်ဆွဲဆွဲတွေမလိုပါဘူးအဓိကခေါင်းပဲခေါင်းကောင်းဖို့လိုတယ်ဆိုပြီးတော့ကလဒိန်ကိုရည်ကလဒိန်ကရှုံးနေသူဆိုတော့ဘာမှမပြောတာဘူးမောလဲမောနေတာကိုမော်တင်ကတော့အနိုင်ရထားသူဆိုတော့ကြွလို့ရွာလို့ပေါ့နည်းနည်းလမ်းနေတယ်တက်ကူချင်းကွာတာဖြစ်မယ်ကလဒိန်ဘက်ကတက်ကူမမီရှင်းကဘသူပါချရဆိုပြီးတက်ကူဝင်လောက်တာတလာစီတို့ကြတော့ကြက်ကြောနားလဲတယ်ဘယ်ချင်းပါချဘယ်ချင်းအကောင်နိုင်ဘယ်ချင်းဇပိုးအိုစသဖြင့်တည်တယ်ဒါကြောင့်မောတင်လမ်းနေတာကဲလမ်းစမင်းတွေတင်းဖြစ်ရင်ပွဲစမယ်ဒန်လူကြီးမင်းသူကလမ်းစမင်းတွေဘက်ကိုလှည့်ော်တယ်သူ့အော်တန်ကြတော့ကုတူကြီးနဲ့ဘာကြီးပန်းကတောက်နေတဲ့ခွန်မြောက်ပြားတယ်။ကိုမောင်ကငရှင့်မုံထောင်ပြားတယ်။ကိုရင်သားကြီးကလုံကြီးကိုဝှေ့ပြားတယ်။မင်းသူကအားလုံးကိုပြုံးပြုံးကြည့်ပြီးဒါဆိုပွဲစမယ်။1 2 3နှောင်းဝေဝေဆိုတာနဲ့မိုးတိမ်ကဘောလုံးကိုပြေးလို့ပြီးသူ့ခန္ဓာကိုယ်ကြီးနဲ့တက်နေချလိုက်တယ်။ဖြစ်ချင်တော့ဘောလုံးကချော်ပြီးရေပေါ်ဖောင်းကနေပြန်ပေါ်တလာတယ်။ဒါကိုကလဒိန်ကပြေးလို့လေမရဘူး။မိုးတိမ်ကဘောလုံးကိုကိုလုံးနဲ့ကွယ်ပြီးအာကုန်ထပ်ပြီးတော့နင်းချလိုက်တယ်။ရှူးကနေမြေတဲ့သူရေထဲပလုံစီပြီးထားလာတယ်။ဘောလုံးကရေရောက်တဲ့ပျောက်နေပြီ။မူတိန်အာရဝမ်းသာပဲပြားနေတဲ့ဘောလုံးမို့တက်ခုံနေပြီးတော့ပါဇက်ကလည်းဟာဘာရမလဲကွာငါကွာမိုးတိန်ကွာကိုင်းကွာကိုင်းကွာလို့អော်ပြီးအာရအောင်ခုံနေတယ်။ကလဒိန်လည်းကူမမိုးတိန်ရဲ့ចံကိုရိပ်မိပြီးမိုးတိန်စီကိုပြေးသွားတယ်ပြီးတော့မိုးတိန်ကိုတွန်းထုတ်ပြီးဘောလုံးကိုရှာတယ်။ဘောလုံးကိုမတွေ့တော့ဘူးပို့ပြီးသေးကြအောင်ကလဒိန်ကခုနမိုးတိန်နေထားတဲ့နေရာကဘွက်တွေကိုကလော်ပြီးတော့ရှာတယ်။ဘောလုံးကိုတော့လုံးဝရှာမတွေ့တော့ဘူး။ကလဒိန်ပြားထွက်သွားတယ်သူကိုသွင်းရမယ့်လှဲမှာဘောလုံးကပျောက်နေပြီ။ဒါကြောင့်မိုးတိန်ကိုစိတ်ဆိုးပြီးဟဲ့လူကိုမိုးတိန်ခင်ဗျဘလို့လောလောထတာလဲဗျ။သူစကားကိုမိုးတိန်ကအေးဆေးပဲမသိကြအောင်ဆောင်ပြီးငါဘာလို့လို့လဲကွာဟေးဆိုပြီးခါထောက်ပြီးတော့ဒူးနှံနေတယ်။သူ့ပြုမှုကိုကြည့်ပြီးကလဒိန်ကပိုတင်းသွားကခင်ဗျဘောလုံးကြီးကိုနင်းပြလိုက်ပြီမို့လား။မိုးတိန်ကခရီးဒီပဲမဟုတ်ရပါဘူးကွာငါလည်းဘောလုံးကိုကန်နေတာပဲ။ခင်ဗျကန်နေတယ်ဆိုတဲ့
ခုဘောလုံးကဘာမှလဲမိုးတိမ်ပခုံးကိုတွန်းလိုက်ပြီဒါတော့ငါပဲသိမှာလဲကွာခုနကတော့ရှုနဲ့တန်ကြတာပဲမင်းတွေ့အောင်ရှာပြီးကံမောအေးမတွေ့ရင်တော့အချိန်စီးသွားရင်ငါနိုင်ပြီနော်မိုးတိမ်စကားကြောင့်ကလတိန်ပိုတင်းသွားတယ်ဘာလို့လဲလို့လည်းမသိတော့ဘူးဘောလုံးကိုလည်းရှာမတွေ့တော့ဘူးနောက်မှသတိရသွားပြီးဒန်လူကြီးမင်းသူကိုခေါ်လိုက်ပြီးဟေးလူကြီးခင်ဗျာရှင်းပြဦးလို့ပြောဆိုပြီးပြောတယ်မင်းသူကကြည်စီကိုပခုံးပြောင်းလို့ရင်သူတို့စီပြေးလာပြီးဘာဖြစ်လို့လဲကွာဟာဒီမှာကိုမိုးတိမ်ကြီးဘွက်ထဲဘောလုံးကိုနင်းနှင်းလိုက်တဲ့ကိစ္စခင်ဗျာရှင်းပြီးအေးဒါတော့မင်းသူလည်းဘာပြောလို့ပြောရမသိတော့ဘူးဒါကနိုင်ငံတကာနေစနစ်မှာမပါဘူးလေနောက်ပြီးသူဆုံးဖြတ်တာမှားသွားရင်ဘောလုံးမပြီးတဲ့အခါမိုးတိမ်ကသူ့ကိုဖင်ပိတ်ကံမှာလဲကြောက်ရသေးတယ်မဟုတ်လားဒါကြောင့်ပဲဒါကဟိုလေကွာဘောလုံးကကွင်းထဲမှာပဲရှိသေးတာပဲမင်းတွေ့အောင်ရှာကန်ဖို့ကွာမတွေ့ရင်တော့ဟိုရှုပ်ပြီပေါ့ကွာအေးဒါကနိုင်ငံတကာနေစနစ်ပဲမင်းသူလည်းကြံရမရပဲထင်ရန်ဆိုပြောတယ်ဖင်မိတ်ကံဘို6ရွေနေတဲ့မိုးရင်ကိုလည်းကွက်ကြီးကွက်ကြီးနဲ့သူ့စကားကြောင့်ကလရင်ပို့ပြီးတော့ပြတောက်သွားတယ်။ဘောလုံးကိုဘယ်နေရာမှရှာမှန်မသိဘူးဖြစ်နေတယ်။အနီးနားမှာကလည်းရှာလို့မတွေ့ဘူး။အဲဒီအချိန်မှာပဲကျေလောင်တဲ့တန်တစ်ခုကဂိုးအားလုံးလှည့်ကြည့်လိုက်တော့အာရဝန်သာထကနေတဲ့မာမီရှင်ဂိုးပြီကွာဂိုးပြီကလရင်ကြီးမင်းတို့ကိုတော်လေးဆွမ်းနဲ့ဂိုးရပြီဆိုပြီးမိုးတင်ရဲ့ကိုရိုင်းနဲ့ကိုလက်ညှိုးထိုးပြီးထားရတယ်။မာမီရှင်ရဲ့အော်စံကြောင့်ကလရင်အားတက်သွားပြီးဗမာလဲပြဗမာကိုးလာတယ်ဆိုတော့မမရှင်ကကိုးတိုင်းနယ်ကိုလက်ညှိုးနှစ်ဆင့်ထိုးပြရင်ဟောဒီမှာကွာဟောဒီမှာဘောပြာကြီးကိုးတဲ့ဝင်သွားပြီကွာဟာကိုးပြီကွာကိုးပြီကိုတော်လေးဆွမ်းနဲ့ဘောပြာကြီးကိုးပြီကွာဟာဟာဆိုတော့အားလုံးမိုးတိမ်ကိုးတိုင်းနယ်ကိုသွားပြေးကြည့်ကြတော့ဟုတ်တယ်မိုးတိမ်နင်းချေလို့ပြာကတ်နေတဲ့ဘောလုံးအခုတော့အပြားလိုက်ကြီးရေစီးနဲ့မျောပြီးကိုးတဲ့ကိုဝင်သွားပြီအဲ့တော့မှကလတိန်လည်းအားတက်ပြီးကိုးပြီကွာကိုးပြီဘာတက်နိုင်သေးလဲကလရင်တို့ကဘောလုံးကိုအလုံးနဲ့တည်းမဟုတ်ဘူးအပြားလိုက်ပါဂိုးသွင်းတဲ့ကောင်တွေကွာဟာဟာဟာဆိုပြီးဝမ်းသာအားထခုံနေအနောင်သာဘာပြားကြီးရဲ့အတန်ကြီးကလှိုင်းပြီးထွက်လာတယ်တရာဖြူပွေးအလူပေးလိုက်တဲ့ကိုမိုးတိမ်ရဲ့စေတနာဂိုးလေးပါဗျာလှလိုက်တဲ့ဂိုးပဲကျောင်းတကာတို့အာဘော်တွင်းကဆုံးဆုံးထားလျက်ရုံကြွတရန်သူ့ပုံမှန်အားနမင်းတမျှတင့်တယ်လာသည်တာကြီးຫນွေမျိုးဂိုးဒီကိုကရိုးစွာမှတ်တယ်ဘယ်မမြင်လဲဟာကိုလိုရိုးရိုးပြောလဲရပါလေဘာကြီးပြားရဘောပြားကြီးကိုကြည့်ပြီးမိုးတိမ်တောက်ခတ်တယ်သူလည်းဘာမှမတတ်နိုင်တော့ဘူးမန်တော့ဒါကသူလုပ်ခဲ့တဲ့ဇလံပဲမဟုတ်လားသူကိုယ်တိုင်ပဲဘောလုံးကိုနင်းပြခဲ့လို့ကိုလိုဘောလုံးကအပြားလိုက်ကြီးဂိုးတဲ့ဝင်သွားတာပေါ့ဒါတောင်ရမလားဆိုပြီးမင်းသူပဲလှည့်ပြီးပြောသေးတယ်ဟေ့ဦးကြီးဘောလုံးကအလုံးလိုက်ဝင်ပဲအပြားလိုက်ကြီးဝင်တော့ကျုပ်ကဂိုးပြရမလားတဲ့မင်းသူကတော့ခက်တိတီပဲကျေးဇူးကိုလွှင်ရင်ကိုကော့ပြီးအလုံးလိုက်ပဲဖြစ်ဖြစ်အပြားလိုက်ပဲဖြစ်ဖြစ်ဘောလုံးပဲဖြစ်ဖြစ်ဘောပြားဖြစ်ဖြစ်ဂိုးတဲ့ဝင်ရင်ဂိုးတာပဲနောင်ဝင်ဝေးဆိုပြီးကြေးစီကိုထုပြီးဆုံးဖြတ်ချက်ချတယ်ဒါမျိုးကြတော့မင်းသူတို့ကပြတ်တယ်နိုင်ငံတကာနီးစနစ်နဲ့ပတ်သက်လို့ကတော့ဘယ်သူမျက်နှာမှကြည်တာမဟုတ်ဘူးရေမိုးတိမ်လည်းဘာမှမတတ်နိုင်တော့ဘူးရှေ့ဘလို့ဆက်လို့ရမလဲဆိုတာကြံ့ယုံတာရှိတော့တာပါဒီလိုနဲ့ဘောပြားကိုပြန်တယ်ပြီးပြန်ကန်ကြတယ်ဆိုပါတော့အဲ့ဒီကဂိုးဆိုတဲ့တန်တွေကပြန်လဲစီညာလာတော့တယ်ဘောလုံးကအပြားကြီးဖြစ်နေတော့နှစ်ယောက်လုံးပို့ပြီးကန်ရခန့်နေကြတယ်။ဒါကြောင့်ဘောပြားကိုအဓိကမထားပဲရေတွေကိုသာကိုယ့်ဘက်မစီအောင်ဂယူးဆိုင်ကန်နေရတာ။သူတို့ဖြစ်နေပုံကဘောလုံးကန်နေရတာမတူဘူး။ဆောင်းနဲ့ရေပတ်တန်ကစားနေတယ်လို့ဖြစ်နေတယ်။ဘာပြောပြောဒီနီးစနစ်ကဒီကွင်းနဲ့အသင့်တော်ဆုံးပဲမဟုတ်လား။ဒါကြောင့်ရေတွေကိုကန်နေကြတာ။ဒီမှာလဲမိုးတိမ်ကနည်းနည်းတော့တပန်းသားတယ်။ဘာလို့လဲဆိုတော့သူကရေတွေကိုမကန်ပဲသူ့ကိုယ်လုံးပြားကြီးနဲ့ဘောပြားကြီးကိုဖိဖိပြီးအိတ်နေတာကိုဘောပြားကိုဖိထားဖို့ဆိုတာကလည်းလွယ်လာတာမဟုတ်ဘူးရေကခြေစလုံးတော့မြုပ်တာဆိုတော့ရေငုပ်ပြီးတော့ကိုဖိထားရတာကလတင်ခမရလည်းမတတ်တာဘူးမိုးတိမ်ရဲ့အတဘောခန္ဓာကိုယ်ကြီးကိုသူ့လူဖလန်လက်မောင်းနဲ့တွန်းတွန်းရွှေ့နေရတာကြာတော့ရှာပါထွက်တယ်မိုးတိမ်ကိုသူတွန်းရွှေ့လို့နိုင်တာနဲ့ဘောပြားကြီးကရေစည်းနဲ့မျောပါပြီးဂိုးရပြီဆိုတော့တေးကြတယ်မိုးတိမ်ခမရလည်းရေငုပ်ရလုံးလုံးခေါင်းနေမှုပြီးမျက်လုံးတွေပါရေတက်လာတယ်သူလည်းမရှုံးကျင်လို့သာလုပ်နေရတာလူကတတ်တာလှတာရဲ့မဟုတ်ဘူးစဉ်းစားကြည့်လေအခုတွင်သူရင်ငုံနေရတာတနအိလောက်ရှိနေပြီဒီလိုနဲ့ဘောလုံးပွဲဒုတိယပိုင်းတနအိကျော်လာတဲ့ဆိုပါတော့အဲ့ဒီအချိန်မှာမိုးတိမ်က68ကိုပဲကလတိန်က94ကိုပြန်ရနေပြီအဝါကကမိုးတိမ်ကြီးပဲ104ကျိန်ကလတိန်က102ကျိန်အဝါကအကျိန်တရာဆိုရင်ကွင်းထဲကထွက်ရမယ်ဆိုပေမဲ့နှစ်ယောက်လုံးပေါင်းအဝါက69ကျိန်ရပြီးမှတယောက်ကိုတယောက်ကျုံးကန်ကြလို့အဲ့ဒါကတ်တရားစီရသွားပြီးမြောက်စလုံးကွင်းထဲကထွက်ရမလို့ဖြစ်နေလို့ဒိုင်လို့တဲ့မင်းသူကတယောက်ယောက်ကိုဆက်ကက်စီဒီစကောက်ချပေးထားတယ်ဒါကတော့ဘယ်နည်းစနစ်လဲမသိဘူးဒါပေမဲ့နှစ်ယောက်လုံးကတော့အဆင်ပြေတယ်
မင်းသူခမရလဲအဝါဖနှက်ပြရလုံးလို့ဖနှက်ကိုတော့လက်ထဲစွန့်ထားတော့ပဲနှရွက်မှာချိန်ထားလိုက်တော့တယ်တယောက်ယောက်ပြတံပေါ်ဖြစ်ရင်ခေါင်းလဲပြရတယ်ဒါပဲမလွန်ဖြစ်လွတ်ထားရတဲ့ကြီးတိကြီးကတော့လွှဲထားရတော့ဒါကပြတံပေါ်ဖြစ်တာတော့ဂိုးတာတော့ဆိုရင်ထုနေရတာကိုအဲနေတော့အစီအစဉ်ကတော့ဗာပြားကြီးပဲသူကမိုးတိမ်တခုံးအောင်ရင်တစ်ကြံနှုံးနဲ့အခုဆိုငွေ2000ကျော်ကျော်ရနေပြီသူကဟုတ်သည်ရှိမဟုတ်သည်ရှိမိုးတိမ်ပဲမောက်အိမ်နေရင်လည်းမိုးတိမ်ပဲလန်နေရင်လည်းမိုးတိမ်ပဲဒါမှသူကငွေများများရမှာကိုရေချင်ကြိုက်ဆုံးကတော့ဗာကြီးပန်းဗျာသူခမားဂိုးတော်မော်နိုင်တော့ကတဲ့မော်ခူခူလေးလဲနေတယ်အလကားရလို့ဆိုပြီးတောက်နေတာတယောက်တည်းတင်လေးလုံးကြော်နေပြီဒီလိုနဲ့ပွဲပြီးဖို့အချိန်တစ်ဖြည်းဖြည်းနီးကပ်လာတယ်အဲ့ဒီအချိန်မှာမိုးတိမ်က68ကိုအဝါကတ်108ကျင်းကလတိန်က69ကိုအဝါကတ်109ကျင်းနှစ်ယောက်လုံးရှာရီထွက်ကောင်းနေမှုပြီးမပြေးနိုင်တော့ဘူးပွဲကလည်းပြီးတော့မှဆိုတော့နှစ်ယောက်လုံးစူးစားပန်းစားကိုလုပ်နေရတာအခုလဲကြည်လေမိုးတိမ်ကဘောလုံးကိုနင်းပြီးစောက်နေတယ်သူစီရန်တိုင်နဲ့ဝင်လာမဲ့ကလတိန်ရင်ဝါကိုဖောင်းနဲ့စီးကံမှုကြည်နေတယ်ခေါင်းကမူပြီးအလုံးကဝေဝေဝါဝါသူလဲမူပြီးရန်တိုင်ဖြစ်နေပြီသူမျက်လုံးထဲမှာလဲကလဒိန်ကြီးလေးရုပ်ဖြစ်နေတယ်ကလဒိန်ကလည်းနဲ့တယ်မိုးဒိန်ကြံကိုတီးလို့လေးဘက်ထောက်ပြီးစောင့်နေတယ်ဘေးကနေပန်းပြီးကြည့်နေတယ်အဲ့ဒီအချိန်မှာမိုးဒိန်ကဘောပြားကိုတွတ်ယူပြီးခြေစလုံးနဲ့စီးခံလိုက်တယ်ပြီးတော့ဘောပြားကိုလေမထွက်တော့အောင်ယူဆိုင်ရင်ကလဒိန်ကိုကြော်ပြီးဂိုးဘက်ကိုခြေသွားတယ်သူခမရလည်းကလဒိန်ကိုဂိုးပြတ်နိုင်ခြင်းပုံရတယ်ဒါကြောင့်ဘောပြားကိုမမြင်မဆန်းနဲ့မခြေသွားရတာမိုးဒိန်ရဲ့ကြံကိုတီးတော့ကလဒိန်လည်းအနောက်ကနေတရွတ်တိုက်လိုက်သွားတယ်မိုးဒိန်ကမိုးဒိန်ဆိုတဲ့အော်ဇာနဲ့ဆူညံသွားတယ်ကိုဖိုးမောင်တို့တလာစီတို့ကလက်သီးလက်မောင်တန်းပြီးအော်ဟစ်အားပေးတယ်။မိုးတိန်အားတက်ပြီးဘောလုံးကိုခမင်းမြန်ယူဖို့ကြိုးစားတယ်။ဒါပေမဲ့ရေစံကြီးဖျက်ရှောက်နေရတာဆိုတော့တိတ်တော့မတက်တာလားဘူး။ခကြီးလည်းတိတ်မတွင်ဘူး။ကလဒိန်ကလည်းအားတင်းပြီးသူ့နောက်ကရန်တန်ရန်တန်နဲ့လိုက်လာတယ်။သူခမင်းကလည်းဒီပွဲမှာအဆုံးရှုံးမခံချင်ဘူးထင်တယ်။ခေါင်းကဆိုင်ကဆိုင်နဲ့အန်ကျိတ်လိုက်လာတယ်။အဲဒီအချိန်မှာပဲဘောပြားကမိုးတိန်ခြေစလုံးဘေးကနေချော်ထွက်မလို့ဖြစ်သွားတယ်။ရရှိတဲ့ခွင့်ရေးကိုလက်လွတ်မခံချင်တဲ့ကလဒိန်ကဘောပြားကိုချီမနဲ့လှမ်းညက်တယ်။အဲမိပြီ။ကလဒိန်ဘောပြားကိုချီမနဲ့ညက်လို့မိသွားပြီ။အဲဒါပေမဲ့မိုးဒိန်ကလည်းနဲ့တယ်။ဘောပြားကိုချီဖောင်းနဲ့ပြန်နှင်းချပြီးလှမ်းတတ်ထားတယ်။ကလဒိန်မိုးဒိန်နဲ့လက်လက်ချင်းကြောင့်နောက်ကဆောက်ဆွဲသူလိုဖြစ်သွားပြီးအနောက်ကိုယိုင်သွားတယ်။အဲဒီအချိန်မှာပဲမိုးဒိန်ကဘောပြားကိုရေပေါ်ပြန်ဖော်လိုက်ပြီးခြေလုံးနှစ်ဖက်နဲ့ပြန်ခံယူလိုက်တယ်။နောက်ဘောပြားကနောက်ကလိုပြန်လဲထွက်တော့မှဆိုလိုထင်တယ်။ခြေလမ်းကိုတော့တလှမ်းချင်းမလှမ်းတော့ပဲခြေစုံခုံခုံပြီးဘောပြားကိုခြေစလုံးနဲ့ခံပြီးတော့တည်သွားတယ်။သူခုံလို့တုံးလေးလမ်းလောက်လည်းရောက်ရောကလဒိန်ကပါဒီလိုခုံရင်ပုံမြန်တယ်များမှတ်လို့လားမသိဘူးမိုးတိန်နောက်ကိုခုံခုံပြီးတော့လိုက်လာတယ်မိုးတိန်ကလဒိန်ရဲ့ကိုနာနီလာပြီမိုးတိန်ကမိုးတိန်ကဆိုတဲ့တန်တွေလည်းစီညာနေတယ်ပွဲပြီးဖို့ကလည်းစကန့်ပိုင်းလောက်လိုတော့တာမိုးတိန်ကတော့အားတင်းပြီးတော့သာခုံနေတာကိုယ်တိုင်ဘယ်သားရှိတာရဲ့တော့မြင်တာမဟုတ်ဘူးအဲ့ဒီချိန်မှာပဲဟေးကောင်ကန်ထက်လက်တော့လေကွာကန်ထက်လိုက်ပါတော့လားရှေ့မှာကိုယ်တိုင်ကကိုယ်တိုင်ဆိုတဲ့တန်ကြလို့မိုးတိန်ခေါင်းထောင်ကြည့်လိုက်တော့သူနဲ့တလန်ကွာလောက်မှရှိတဲ့ဂိုးတိုင်ကိုရေတိတိမြင်ရတယ်။ဒါကြောင့်သူလည်းအားတက်ပြီးကျုံးကံမှုခြေမြောက်မှာအနောက်ကလိုက်လာတဲ့ကလတိန်ကဟိုးဝင်နဲ့လဲချပြီးမိုးတိန်ရဲ့ခြေတော်ကိုလှမ်းဖက်ထားလိုက်တယ်။နှောင်းဝေဝေနှောင်းဝေဝေပြစ်တံပေါ်ဒိုင်းလူကြီးမင်းသူကကျေးဇီးထူပြီးဩတယ်။မိုးတိန်ကြီးကျယ်စိတ်ဆိုးသွားတယ်။ဟုတ်တယ်လေ။ဒါကတေချာဘော့ကိုရမယ်ဟာ။ဒါကြောင့်ဒိုင်းလူကြီးမင်းသူကိုရောသားကြီးနဲ့ဟဲ့လူကြီးဒါပြစ်တံပေါ်လုံးနဲ့တော့ကျုံမချင်နိုင်ဘူးဗျ။ဒါကျုပ်တေချာဘော့ကိုရမယ်ဟာကြီး။ဒီကောင်ညက်တာသူတမင်ညက်တာဆိုတော့ဒိုင်လူကြီးမင်းသူကမိမိကြီးပြုံးပြီးငါသိပါတယ်ကွာမင်းတာနေစမ်းမှာဆိုပြီးကလဒိန်ပတ်လဲလို့ကဲကလဒိန်မင်းကမိုးတိမ်ကိုနောက်ကလမ်းဆွဲတဲ့အတွက်ရော့ဝါကန်းဆိုပြီးနေရမှာခြေထားတဲ့ဖနက်ရှိရဘက်ခေါင်းလဲပြတယ်ပြီးတော့အေးမင်းကဝါကန်းအကျင့်တရားပြည့်ပြီးဆိုတော့ရော့ဒီမှာနေကဲကဲမင်းကွင်းထဲကထွက်တော့ကဲမိုးတိမ်ကဒီဘောလုံးဟာဂိုးနာမှာဖြစ်တဲ့အတွက်ပိုင်နရီကန်ရမယ်ဆိုတော့ကလဒိန်မျက်ရည်ဝိုင်းသွားတယ်မိုးတိမ်ကဝမ်းသာအရာဒါမှဒိုနတိုကွာဆိုပြီးထားခုံနေပြီးတော့ပနတီကံဘိုးဘောပြားကိုပြေကောက်တယ်ကလဒိန်ကရှုံးပြီဆိုတဲ့စိတ်နဲ့မက်တဲတဲဖြစ်နေတယ်မိုးဒိန်ကမင်းသူဘက်ကိုလှည့်ပြီးဘယ်နာတက်ကန်ရမှာလဲဆိုပြီးမေးတယ်မင်းသူကခုနလမ်းလမ်းပြီးဘောပြားကိုတည့်ပြီးကဲဒီနေရာကနေကန်သူတည့်ပြီးရဲ့နေရာကဂိုးနဲ့သိမ့်မွေဘူးမိုးဒိန်ဝမ်းသာသွားတယ်ကလဒိန်ကတော့ဝမ်းနဲ့စိတ်နဲ့အန်ကျိပြီးတစ်ဖက်ကိုလှည့်သွားတယ်ဟုတ်တယ်လေဒီဘောလုံးကိုမိုးဒိန်ကလည်းမဝင်ရင်တော့သူကကွင်းထဲကထွက်ရပြီဆိုတော့ရှုံးနေပြီပေါ့ကဲအသင်းဖြစ်ရင်မိုးတိန်ကမ်းမယ်ဒန်လူကြီးရဲ့တန်ကြာရတယ်မိုးတိန်အားရပါရကမ်းဖို့အသင်းပြင်တယ်အားလုံးအသင်းဖြစ်မှဒန်လူကြီးမင်းသူကကဲရပြီကမ်းနှောင်းမွေဆိုတာနဲ့မိုးတိန်ဘောလုံးစီကို
ဝမ်းသာအားရနဲ့အာဝံပြေးသွားတယ်။ဘောလုံးကရေစီးနဲ့မျောပြီးသူ့ဘက်ကိုရွှေ့လာတယ်။အချိန်ကြိုက်ပဲမိုးတိန်ကခြေထောက်အာဝံလွှဲပြီးကျုံးကန်ထိလိုက်တယ်ဖြစ်ချင်တော့ဘောလုံးကချိန်သားလွှဲပြီးသူ့ဒူးနဲ့သူ့နှစ်ဖူးသာခွက်ကနေပြန်မှန်တယ်။ဒူးနဲ့နှစ်ဖူးထိတဲ့ချိန်ကဘလောက်ပြင်းနေတော့မသိဘူး။မိုးတိန်မျက်စိပါပြေးသွားတယ်။ပြီးတော့နောက်ကိုရန်တိုင်နဲ့နှစ်လမ်းသုံးလမ်းစုပ်ပြီးဝုံဝင်နဲ့ပလက်လန်လဲကျသွားတယ်။အဲဒီချိန်မှာပဲကိုဆိုတဲ့အော်တန်ကိုကြားရတယ်။ကလဒိန်ဝမ်းသာအရာထားကြတယ်။ကလဒိန်အနီကပ်ထိပြီးထွက်ရလို့ကွင်းထဲဘောပြားကံမဲ့လူမရှိတာတောင်ဘောပြားကရေစီးနဲ့မျောပါပြီးမိုးတင်ရဲ့ကိုယ်ထဲကိုဝင်သွားတာ။ကလဒိန်တကူထက်ရသွားပြန်ပြီပေါ့။အဲဒီချိန်မှာပဲဒန်လူကြီးဒေါ်တိုရဲ့ပွဲပြီးပြီးနှောင်ဝေဆိုတဲ့အော်တန်ကိုကြားလိုက်ရတော့တယ်။မိုးတင်ရဲ့တောက်ခတ်တန်ကမာထန်ပြင်းထန်လုံးနေတယ်။သူဒီကမကြီးနဲ့တကဘောလုံးပွဲကိစ္စသူကလတိန်ကို98ကို98ကိုနဲ့အနိုင်ရနေရတာနဲ့နောက်ဆုံးပယ်နယ်တီတစ်လုံးကြောင့်98ကိုစီနဲ့သေရကြသွားတာမန်တော်အဲ့ဒီပယ်နယ်တီတစ်လုံးကိုသူမကန်ရင်လည်းရနေပြီသူကရှာရှည်ပြီးသွားကန်လိုက်ပြီလို့နှစ်ဖူးနဲ့ဒူးစောင့်မိပြီးမေ့လေသွားရတာဒါကိုဟိုကောင်ကလတိန်ကဘာမဆိုင်ညာမဆိုင်ဘောလုံးလည်းမကန်ရပဲနဲ့တကူထက်ရသွားပြန်တယ်လေတွေးမိတိုင်းရင်နာစရာနှစ်ဖူးစန်းတိုင်းဒူးနာစရာနှစ်ဖူးရောဒူးရောနာနေလို့အမှန်ဆိုဒီချိန်လောက်မှာချစ်နှစ်သက်တဲ့မေဖြူနာကိုပုတိပုသက်လုပ်ပြီးချစ်စကားကြိုက်စကားလေးတီတတာတူရီတတာဆွဆွနွနွထိုင်ပြောနေရမှာခုတော့မချစ်မနစ်သက်တဲ့လူတစုနဲ့အရက်ဆိုင်နေမှာဒီလောက်လဲခံစားမနေပါနဲ့မိုးတင်ရပွဲကပြီးသွားပြီပဲဟာ우မင်းကဟိုကောင်နဲ့ဆိုင်ဝါသနာရောတဘာရောတနာရောအကုန်တာတယ်ဆိုတော့တို့အားလုံးသိပါတယ်ကိုရင်တာကြီးရဲ့စကားကြောင့်မိုးတိမ်ဖြည့်ပြတ်သွားတယ်။ဒါကြောင့်ဟာကိုရင်တာကြီးကလည်းဗျာဒီမှာခံစားနေရတော့ခမကြီးကတမောက်ဆိုတော့ကိုရင်တာကြီးသွားပြဲပြီဟဲ့ငါကမင်းစိတ်ပြေလို့ပညာစားကြည့်တာပါ။ကိုရင်တာကြီးရဲ့စကားကြောင့်မိုးတိမ်မျက်နှာပြန်တည်သွားတယ်။ပြီးမှအာမလို့အာမရတန်ကြီးနဲ့သူ့မခံနိုင်လုံးလို့ပါကိုရင်တာကြီးရာဟောဒီဒူးစင်းနဲ့ဟောဒီနှစ်ဖူးစင်းနှစ်စေးလုံးရိုက်ထုတ်လိုက်ဖို့ကောင်းတယ်။မထီစဘူးအထီကိုထူရောစင်းသားကြည့်ရင်ဝေးကြည့်ပါဗျာမိုးတိမ်ပြောရင်ပြောရင်မျက်ရည်ဝဲလာတယ်သူကိုကြည့်ပြီးကိုရင်တာကြီးနဲ့ကိုဖိုးမောင်တပြင်းချတယ်သူကမြလည်းယူကျုံမရဖြစ်နေပုံရတယ်ငွေကုံတံပြားဖြစ်ပြီးမေဖြူချစ်ပလာနဲ့လွဲသွားလို့စင်းသားကြည့်ရင်ဟုတ်လဲဟုတ်တယ်သူကမြအဲ့ဒီဘောလုံးအတွက်တင်ငွေကမနှဲကုန်သွားတာဘာပြားကြီးကိုပေးရတာလဲနဲလား2000ပြည့်ဖို့နှစ်ချက်လာလို့တော့တာထမင်းဘိုးနဲ့ရက်ဘိုးမပါသေးဘူးဒီကြတဲ့ဗာကြီးပန်းတို့ကိုတူကြီးတို့လကားရလို့ဆိုပြီးလှိတ်တွေသွားတာနဲတာမှတ်လို့ဂျေးစီငါကကကြံသည်ဩအချစ်အချစ်တဲလဲငွေကုံပါလာနော်ဩအချစ်အချစ်နှစ်ဖူးလဲကွဲဒူးလဲပြဲရတဲလဲနာမွေးလဲပြာအဝါလဲဆုံးတားလဲဆုံးဘဝဘဝငါကြံရပြီအားလုံးကောင်းချင်းဆိုင်ငိုင်းနေကြချိန်မှာဥမောင်ကိုကြီးရဲ့စကားတန်ကြောင့်အားလုံးပြန်ထောင်လာတယ်ဘလို့ကြံရတာလဲကိုရင်တာကြီးကဖြတ်မိတယ်ကိုမောင်ကိုကြီးကခက်တီတီနဲ့မိုးတိမ်မေဖြူကိုခူးပြီးကွာဥမောင်ကိုကြီးစကားကြောင့်မိုးတိမ်လှုပ်ရှားရှားဖြစ်သွားတယ်ပြီးတော့မှကနာမငင်တဲ့တန်ကြီးနဲ့ကျုပ်ကျုပ်ခူးပြီးရင် तू ကလိုက်ပါမလားဗျဟာခွေးထဲမှာပဲမလိုက်ရင်လည်းရသလိုခူးပြီးပေါ့ကွာအဓိကက तू ပါလာဖို့ရည်ကြီးတယ်ခူးပြီးပြီထားပါတော့နောက်ကျုပ်ကဘယ်လိုလုပ်ရမှာလဲဘယ်မှာတွတ်ထားရမှာလဲ तू အော်ရင်ရောမိုးတိမ်ရဲ့စကားကိုဥမောင်ကိုကြီးကအာရင်ကောဆိုတဲ့အကြည့်မျိုးနဲ့ကြည့်ပြီးမင်းလေအရင်ကသူမော်နိုင်အောင်ဂုံကြီးနဲ့ထုတ်ပြီးထမ်းပြေးပေါ့ကွာထမ်းပြေးပြီးရင်ငါတို့ကလမ်းမှာလူစုပြီးစောက်ဖမ်းမယ်လေဖမ်းပြီးရင်ဖမ်းပြီးရင်မိုးတိမ်မဖြူကိုခိုးပြေးပြီးဆိုတဲ့ရွာထဲကိုသတင်းလွှင့်လိုက်မယ်လေသတင်းလွှင့်လိုက်ရင်ဟက်ကောင်ရမင်းတို့ညားပြီပေါ့ကွာဟိုကလည်းမိုးတိမ်တော့ခိုးရလမ်းမိပြီဆိုပြီးမယူမဖြစ်မင်းကိုယူရတော့မှာပေါ့ဦးမောင်ကိုကြီးစကားကိုမိုးတိမ်ကအတက်သွားပြီးဟုတ်လိုက်လေဗျာကျုပ်ကသာသူ့ကိုခိုးပြေးလိုက်ရင်ဘာဖြစ်ဖြစ်သူနာမည်ပြက်ပြီကျုပ်ကိုယူရမှာပဲဗျ။အေးခိုးရတော့ဟုတ်ပြီ။ဘယ်ကျင်သူ့ကိုခိုးရမှာလဲ။ဟာကောင်ရ။ညဘက်ခိုးပေါ်ကွာ။ဥမောင်ကိုကြီးစကားကြောင့်မိုးတိမ်မျက်မှောင်ကျုပ်သွားတယ်။ညဘက်ညဘက်ကဘယ်ကျင်ခိုးမှာလဲ။ဆိုပြီးတော့ပြန်မေးလိုက်တယ်။ဒါကိုဥမောင်ကအရှိတိုးလာပြီးဘယ်သူမှမကြားစေချင်တဲ့လေတံမျိုးနဲ့။အေးညဘက်တစ်ချက်တည်းလောက်ဆိုရင်မေဖြူနောက်ဖေးရင်တွားတတ်တယ်ကွာ။ငါချောင်းနေတာကြပြီ။ဥမောင်ကိုကြီးစကားကြောင့်မိုးတိမ်ခေါင်းထောင်တက်သွားပြီ။ဟာ?ဟဲ့လူကြီးခမကြီးမရောဘူးနော်ခမကဘာလို့ဘုချောင်းနေရလဲဆိုပြီးခန့်ခန့်တော့ပြောတယ်ဒါကဦးမောင်ကိုကြီးကသွားကြည့်ဖြဲပြီးငါမင်းအတွက်ချောင်းထားပေးတာပါကွာစေတနာနဲ့ခမကြီးနော်က
ခမကြီးမိုးတိန်ကဥမောင်းကိုကိုမျက်ဆောင်ခဲပြီးချိန်နေကြာရင်တော့အကျေအကျေမငိမ့်ပွဲတွေဖြစ်တော့မယ်ဒါကြောင့်ကိုရင်တာကြီးကဂျာဝင်ပြီးကဲတော့ကြတော့ဒီချိန်ရန်ဖြစ်ရမယ်ချိန်မဟုတ်ဘူးလုပ်ငန်းစရမယ်ချိန်ဥမောင်းကိုရောမိုးတိန်မှာပြန်ငိမ့်သွားတယ်တော့ဒါမှမိုးတိန်ကလုပ်ငန်းစမယ်ဆိုတော့ဘယ်တော့စမှာလဲသူမိကိုတခေါမဝင်ပြောပဲထိုင်နေတဲ့ကာလာသာကောင်ကိုဖိုးမောင်ကမင်းစားချ
နေရမယ်။မိုးတိန်ကအတက်တရောပြောတယ်။ပြီးတော့သူတို့မေဘီကိုခိုးကိစ္စအသေးစိတ်ကိုတိုင်ပင်ကြတယ်။တိုင်ပင်လို့အားရတော့မှအားလုံးမိုးတိန်တွေဆူတောင်းပေးကြတယ်။မသားလေးဒီတစ်ခါအိမ်အောင်ကြပါစေလို့မိုးတိန်ကတော့ပီတိတွေဖြာ။ညမှောင်မဲနေတယ်။မိုးတိန်မေဘီတို့ခြံဝင်တဲ့ကိုလှိမ့်ဝင်လိုက်တယ်။ပြီးတော့ကုတ်ဆောင်ဆောင်နဲ့အိမ်အောင်ဖေးဖက်ပြေးသွားတယ်။လက်မလဲဂုံကြီးအကြီးတလုံးကင်လို့အိမ်အောင်လည်းရောက်ရောမိုးတိန်ရင်ပြီးလှိမ့်ဝင်လိုက်တယ်ပြီးတော့တောက်တဲ့တကောင်လို့ညိပဇင်းရင်ခွဲအော်တန်တွေတော့ကြပါတွန်းတန်တွေကြားရတယ်အိမ်သာဘေးကနေမိုးတိန်ရင်ထက်ထိတ်နေဖြစ်နေတယ်မေဘီယူများရေရင်တက်ပြီလားဆိုပြီးတော့လဲစိုးရိမ်နေတယ်အဲဒီလိုဖြစ်ရင်တော့သူ့လက်မှုပင်အောင်မှာစောက်ထားခိုင်းတဲ့လူတွေတော့စောက်ရကြိုမနှက်တော့ဖြစ်ပြီလူတွေကလည်းနေတာမှလို့ဘာကြီးပန်းကစားကိုဘိုးမောင်လည်းတလားစီဆုံးတရွာလုံးနေပါပဲမလုံးလို့တော့ပါပြီဒီလိုလူတွေအများကြီးရှိမှဆိုတော့မေဘီကိုခိုးကိစ္စအောင်မြင်အောင်လုပ်ဖို့ကဆုံးဖြတ်တာတဲ့ဒီတစ်ခါတော့မိုးတိန်လက်ကမလွတ်ရတော့ပါဘူးမေဘီရဲ့မိုးတိန်စဉ်းစားနေတော့မှပဲကြောက်ခနဲအိမ်တော်ဘေးတကားဖွင့်တယ်ကြာရတယ်။နောက်အိမ်ထဲကကတုတ်ကရဲ့လှမ်းထွက်လာတယ်မေဘီ။အိုးလှလိုက်တာ။အိယာကထားစားမှုလောက်မသိသပင်တွေကဖိုးလျော်ဖျားဖြစ်နေပြီးသပင်ကိုလည်းရင်ကောင်းထိမြင့်ဝင်ထားတယ်။မျက်နှာပေါ်ကဘကွက်ကြားကလည်းညာဦးပိုင်းလိမ့်ထားသလိုမဟုတ်ပဲပြက်တဲ့နေရာပြက်ကွက်တဲ့နေရာကွက်လို့မိုးတိန်ရင်ပို့ပြီးတော့ခုံမြန်သွားတယ်။ကရုံငရင်နဲ့ဘဲကဆလို့ဘလို့လို့ရမှန်းမသိဘူးဖြစ်နေတယ်။မေဘီကတော့သူ့ကိုသတိမထားမိပါဘူး။လုံကြီးလေးမှတချင်းလေးညီးပြီးရေရင်ဘက်ကိုခတ်တုတ်တုတ်လျှောက်လာတယ်။မိုးတိန်ကတော့မေဘီရဲ့ခြေစလုံးသားဖြူဖြူလေးကိုကြည့်ပြီးသတိလစ်ချင်တယ်လို့မျောတော့မလို့ဖို့လိုက်ဖို့လိုက်ဖြစ်နေတယ်။မေဘီရေရင်ပေါ်တက်လာတယ်။မိုးတိန်မျက်စိစုံမိတ်ထားတယ်။မေဘီရဲ့တချင်းကြီးတန်ခတ်တူတူရဲ့နောက်မိုးတိန်မလုံးတော့မဖွင့်ရတော့ဘူးအန်ကြီးကျိတ်ပြီးညင်နေတယ်သူရဲ့ရင်ခုန်တန်တွေကတော့အပေါ်မှာရှိနေတဲ့မေဘီသတိထားမိရင်ကြားသွားတော့တယ်သိမကြပါဘူးရေတစ်ခွက်တောက်စားလောက်မှာပဲမေဘီရဲ့သပင်းချတန်ခပ်ဖော်ဝါကြာရတယ်ပြီးတော့သူမျက်နှာကိုဖြန်းကနေလာစင်တော့ရေစက်တချို့မိုးတိန်လမ်းသွားပြီးမျက်လုံးဖွင့်ကြည့်လိုက်တော့ခပ်ဖော်ဝါချေတဲ့အတူရေအိမ်မှဆင်းလာတော့မေဘီမိုးတိန်အားတင်းပြီးဂုံကြီးအိတ်ကိုပြင်လိုက်တယ်တေကြာမှမေဘီကိုဂုံကြီးနဲ့အုပ်ဖမ်းဖို့ကြိလိုက်တော့ဟာခြေတန်းလှလိုက်တိုင်းလှုပ်ခနဲ့လှုပ်ခနဲ့ဖြစ်သွားတော့မေဘီတင်မစုံမြင်တော့မိုးတိန်ကြက်တည်သေးသွားတယ်။အိုးလှလိုက်တဲ့ကိုလုံးလှလိုက်တဲ့ကိုဟန်းတောသူမမို့လားမသိဘူးခန္ဓာကိုယ်တွေရရပြီမဲ့ကြားမှာတန်ဆွမ်းနဲ့တားတဲ့တို့ရဲ့မိခင်ဖြစ်လောက်တဲ့ဟန်သားမျိုးအပြိုစင်စစ်အေကံဖြစ်ပါကြောင်းကြီးညာမောမခက်ပဲကြည်ပုံနဲ့ပင်တီးစီနိုင်တော့လားမိုးတိန်ငေးကြည့်နေစမှာပင်ဖြတ်ခနဲ့မေဘီအိမ်ထဲကိုပြန်ဝင်သွားတယ်။ဟာသွားပြီ။ထိုတော့မှမိုးတိန်ဝမ်းနဲ့ပလက်ဖြစ်သွားတယ်။ရရှိသောခွင့်ရတဲ့တော့ဆုံးပြီ။သွားပြီ။မိုးတိန်မြေကြီးပါဝိုင်းကျင်သွားတယ်။ယခုမှတော့ဘာမှမတနိုင်တော့မေဘီရဲ့အလှကိုတရင်ကငေးမိနေုံနဲ့တသက်သာအိမ်အောင်ချမဲ့ရေးဝေးရပြန်ပြီ။မင်းနဲ့ကွာဟိုကအင်းပါတာကိုတော့ဖိတက်နေရတယ်လို့လူကြားလို့တော့မသိတော့ပါဘူးကွာ။ဘာကြီးပန်းရဲ့မချစ်မရဲ့စကားကိုမိုးတိန်ကဟာဘာကြီးပန်းကလည်းဗျာဘာကြီးပန်းမှဒါမျိုးမကြုံဘူးတာတုံညင်မောင်ကွာဟဲ့လူကြီးတော်ဗျာခမားကြီးစကားလုံလုံးလာပြီညာကမေဘီယူပလိုက်တဲ့ရေမျက်နှာလာဆင်းသလိုဖျံကနေခန်းစားရပြီးအဆက်သေးတယ်ဂျာကိုဘေးနာရှိနေတဲ့ကိုဖိုးမောင်ကကဲထားပါတော့ပြီးတာတွေလည်းပြီးပါစေတော့အခုဘာဆက်လုပ်ကြမလဲပြောအားလုံးငြိမ်သွားကြပြန်နဲ့တော်ကြာမှမိုးတိန်ကအတက်တယုံနဲ့ဒီညာကျုပ်ထက်ခိုးမယ်ဗျာမိုးတိန်ကအားရပါရပြောတယ်ဒါကိုကဖိုးမောင်ကဟေ့ကောင်ခိုးမယ်ဆိုလဲတေချာမပြောကွာငါတို့စောက်ခွင့်ရမယ့်လူတွေကငါပေါ်တွေမဟုတ်ဘူးမင်းမခိုးပြင်ငါတို့အေးအေးပြတ်တယ်ဆိုပြီးဝင်ငေါက်တယ်မိုးတိန်ကလည်းဒီတစ်ခါတေချာပါတယ်ဆိုတဲ့ပုံစံမျိုးနဲ့ဟာဗျာခမားတို့ကလည်းကျုပ်တို့တလောက်တောင်စိတ်မရှိဘူးလားဗျစိတ်ချဒီညကျုပ်မရရအောင်ခိုးမယ်မေဘူးနဲ့ကျုပ်ဒီညမှာတယ်ချစ်စကန်းဖွင့်ရမယ်အေးချစ်စကန်းပဲဖွင့်ဖွင့်ချစ်ခတ်တယ်ပဲဖွင့်ဖွင့်တေချာရင်ပြီးတာပဲစိတ်ချပါဗျာထုံးစံတိုင်းလမှုတိုင်းရဲ့အထိမ့်မဲ့လမှုပင်အောက်ကသာဆောက်ကောင်းပြီ
အားလုံးဆူတောင်းပေးကြပြန်တယ်ဒီတိုင်းပဲလကဒီညပုံမိုက်နေတယ်ပဝင်းရှင်တခုလုံးမောင်းနာမညိုးလို့ဝါတဲလောက်ကွာရင်တော့လူရုံမကွဲဘူးမိုးတိန်ကတော့ဝမ်းသာနေတယ်အမောင်ကဝါပြူပြီးမိုးတိန်မေဖြူတို့အိမ်ထဲကိုလှိမ့်ဝင်လိုက်တယ်နောက်ကိုချောင်းချောင်းနဲ့ခြေပြားထောက်ပြီးမေဖြူအိမ်တော်ဘေးပြေးကတ်တယ်ထုံးစံတိုင်းပဲရင်ပြီးဇွန်းထိုးဝင်ပြီးတောက်တဲလို့ညင်နေလိုက်တယ်သူရင်ဆုံကတော့မျောလင်းချက်တွေနဲ့ဒိတ်ဒိတ်ခုန်နေတယ်အသက်ကိုခပ်ပြင်းပြင်းရှူတယ်အနန်းသက်ကသိမကောင်းဘူးဒါပေမဲ့သူကတော့မွေးတယ်ထင်ကျင်ထင်နေမယ်ဒီညာပြီးပြင်ကောင်းတဲ့ဖို့ဖို့အတွက်စိတ်ငြိမ်မှုလိုကြောင်းသူသိတယ်ဒါကြောင့်စိတ်ကိုငြိမ်အောင်ထိန်းပြီးနေလိုက်တယ်တစ်ခေါက်နှစ်ခေါက်မေဘီတို့အိမ်စီကဘာမှမထူကြသေးဘူးသုံးခေါက်ငြိမ်နေတော့လေးခေါက်ကြောက်ကနေတကားဖွင့်သံမိုးတိမ်ထိတ်ကနေဝမ်းသာသွားတယ်တကားပြင်မဲ့ပထမအောင်ထွက်လာတဲ့လက်ဖြစ်ဖြူမိုးတိမ်မျက်လုံးပြန်မိတ်ထားလိုက်တယ်စက်ကြီးနေရင်ရင်းတွေခုန်ပြီးမင်းညားကလိုဖြစ်မှာဆိုလို့တစ်ဖြက်ဖြက်ခြေထောက်နဲ့တူတူးလျရတဲ့သင်းကြီးတန်းမိုးတိမ်မျက်လုံးမဖွင့်ရဘူး။နောက်ရေင်ကဤကနေသင်းကြီးတန်းကတိုးရရလွင့်ပြန်စေ။သူကြီးရဲ့သင်းကရှေ့သင်းကြီးတပုတ်။အော်မေဖြူကဒီသင်းတွေလေရတာ။နောက်သင်းတန်းသူပြန့်လွင်သူရင်ခုံတန်းတွေပြန့်လွင်ဖျံကနေရေသက်ချို့သူ့ကိုဆင်လာတယ်။မိုးတိမ်လန့်ပြီးမျက်လုံးဖွင့်ကြည့်ဖို့လုပ်တယ်။နောက်မှသတိရပြီးမျက်လုံးကိုပြန်မိတ်ထားလိုက်တယ်။ဟုတ်တယ်မင်းညားကလို့ဖြစ်လို့မရဘူးဒီညားကတော့လက်လုတ်ခံလုံးဖြစ်ဘူးမျက်လုံးကိုမှိတ်ထားစမ်းမှိတ်ထားစမ်းရင်ကဆင်းသွားတဲ့တဖွားဖွားခြေတန်းမိုးတိမ်လုပ်ငန်းစဖို့ဂုံရိပ်ကိုပြင်လိုက်တယ်သူရဲ့မင်းမွေးမှာပြန့်လွင့်နေတဲ့ခြင်းတန်းသူမကြည့်ဘူးကြည့်နေရင်မင်းညားကလို့ရင်တုံနေရမှာဆိုလို့ဒါတော့မေဖြူရဲ့နောက်ကျောကအာယုံနဲ့တရည်ဝဲဝဲသခြင်းတန်းရင်နဲ့အသိမွေးခင်မှာပဲဆုံးဖြတ်ချက်ပိုင်နေအောင်ချပြီးစက္ကနဲထားပြီးအတန်ကြာရနေရကိုမျက်စိမိတ်ပြီးပြေးသွားတယ်အရေးနာလဲရောက်ရောသူ့ဂုံဒီအိမ်နဲ့ဆက်ခနဲ့အုပ်ချလိုက်တယ်။အမောင်ထဲမှာဆိုတော့သူ့ကိုလည်းမြင်မုံမရဘူး။ဟဲ့ပလုတ်တော့ဘာကြီးလဲဟာဆိုတော့အော်သံကြရတယ်။ရုတ်တရက်ဂုံဒီအိမ်နဲ့အုပ်ခံလိုက်ရတာဆိုတော့ကြောင်သွားပုံရတယ်။နောက်မှသတိရပြီးရုံးကံမိုးလုတ်တယ်။မိုးတိမ်လှင်နေ။ဂုံဒီအိမ်ကိုခြေသလုံးတိဖုံးအောင်လုပ်ပြီးဆက်ခနဲ့မားလိုက်တယ်။ဟဲ့အိုးလန်ကုန်ပြီလန်ကုန်ပြီတော့ဆိုတဲ့အော်သံနဲ့တူဂုံဒီအိမ်ထဲကစောက်ထိုးဖြစ်သွားတယ်။မိုးတိမ်ကယူမဆိုင်တော့ဘူးဒီချိန်မှာသနာနေရင်ခုံနေလုံးဖြစ်ဘူးခွင်းလွတ်တော့မေဖြူရဲလို့ပဲစိတ်ထဲကတောင်းပန်ရင်ဂုံဒီအိတ်ကိုစက္ကနဲ့ပခုံးနဲ့ထမ်းပြီးဝမ်းသာရထမ်းပြီးတော့ပြေတော့တာဟာပါလာပြီကွာပါလာပြီမိုးတိန်တို့အိုပြီကွာအိုပြီဟာဟာဆိုတဲ့အော်စံနဲ့တူဂုံဒီအိတ်ထဲကဟဲ့ဘယ်လိုလုပ်တာလဲဘယ်သူလဲအလိုတော်မျက်နှာကြီးပြောက်ဟဲ့အိုးဆိုတဲ့ဝူဝဝအတန်တွေကြားရတယ်ကြည်ရတာဂုံဒီအိတ်ထဲဇောက်ထိုးကြီးပါလာတာဆိုတော့မျက်နှာကိုလုံကြီးကပြောင်းအုပ်ပြီးအနေရခတ်နေရတဲ့နဲ့မိုးတိမ်ကတော့ကြူးမဆိုင်တော့ဘူးဝမ်းသာရပဲချိန်ထားတဲ့စီကိုအာကုန်ပြေတော့တာဒီချိန်မှာလေးလာတွေဘာတွေမသိတော့ဘူးစိတ်ထဲမှာငှက်မွေးတစ်ချောင်းကိုမပြီးပြေးသလိုဖြစ်နေတယ်ကဲကဲဟဲလန်ဖရူဖရူဆိုတဲ့ဂုံကြီးအိတ်ထဲကအတန်တွေကလည်းစီညာနေတယ်မိုးတိမ်ကတော့အချိန်ကိုမလျှော့ဘူးဒီလိုနဲ့ချိန်ထားတဲ့လူမှုပင်အောင်ကိုရောက်လာတယ်ဟေးရက်လိုက်စမ်းဆိုတဲ့အော်ဇန်နဲ့တူဓမီလင်းအောင်တစ်ခုတွေ့တယ်ကြည့်လိုက်တော့ရွာစကြီးဦးစိန်ဝင်မိုးတိန်ခြေလမ်းနေရက်တွန်သွားတယ်။မိုးတိန်မင်းလက်ထက်ကထုတ်ကဘာထုတ်လဲကွာ။ဦးစိန်ဝင်ရဲ့အောင်မြင်ခန့်ညာတော်သံကျွန်တော်မိမခူရတာပါ။မိုးတိန်ရဲ့တန်ကြားတော့လူမှုပင်အောင်မှာသူစုထားလူတွေကပြေးထွက်လာတယ်။လူတွေအများကြီးမြင်တော့တကြီးဦးစိန်ဝင်မျက်မှောင်ကျုပ်သွားပြီးတော့အန်အော်ဂျီနဲ့မင်းတို့ဒီမှာဘာလာလို့ဆိုတော့ကိုရင်တာကြီးကကြားပြတ်ပြီးကျွန်တော်တို့ကင်းလက်နေတာပါ။ရွာမှာတကိုးတွေတောင်းကြနေတယ်ဆိုလိုပါဆိုတော့ဦးစိန်ဝင်ကစွေစွာဖြစ်သွားတယ်။မိုးတိန်ကကျွန်တော်တခုမဟုတ်ပါဘူးကျွန်တော်ဖာသာကျွန်တော်ရိုးတသားမိမခူရတာပါမိမခူရတာပါဗျာဆိုပြီးအလောရစီဝင်ပြောတယ်အဲဒီချိန်မှာပဲဂုံဒီအိတ်ထဲကအဟင်းဆိုတဲ့ရှိုက်တန်ကိုကြားရတယ်အဲဒီရှိုက်တန်ကြောင့်ဦးစိတ်ဝင်မျိုးလုံးပြူသွားပြီးငိုစံကြားသလိုပဲဟဲ့ကောင်မိုးတိန်မင်းဂုံဒီအိတ်ထဲကရှိုက်တန်ကြားနေရပါလားမင်းတကယ်မိမခူရတာလားဦးစိတ်ဝင်ရဲ့မိကိုမိုးတိန်ကခေါင်းတော်တော်ညှိပ်ပြီးတကယ်ပါဗျာတကယ်ပါမယုံရင်ကြည့်ပါဆိုပြီးဂုံဒီအိတ်ကိုချလိုက်တယ်ဦးစိန်ဝင်ကမျက်မှောင်ကျုပ်ပြီးအေးဟုတ်ရင်တော့ငါကိုယ်တိုင်ပေးစားမယ်မဟုတ်ရင်တော့မင်းကိုကတဲ့ပို့ရမယ်ဟုတ်ကဲ့ပို့ပါခင်ဗျာပို့ပါမိုးတိန်ကအလင်းစလိုထောက်ခံတယ်ဒါဦးစိန်ဝင်ကတိကျတဲ့လူဆိုတော့အသေးစားထပ်မိနေတယ်ဟေးကောင်မင်းခိုးလာလူကိုမင်းသားမမမရမမတစ်စလုံးပေါရမှာတော့ဆိုပြီးဂရိတောင်းနေသေးတယ်မိုးတိန်ကလည်းပီတိတွေဖြာပြီးဟုတ်ကဲ့စိတ်ကြပါခင်ဗျာတားမြေမြေမြစ်ထီတာဝန်ယူရမယ်ဆိုတော့ဦးစိန်ဝင်ကချိန်ရတယ်လို့ကောင်းညိတ်ပြီးကဲဒါဆိုရင်ဘယ်သူလဲသိအောင်ပြကွာဆိုတော့မိုးတိန်ကဝမ်းသာရဂုံဒီအိတ်ကိုချတယ်။ဥ
ူဇိန်ဝင်ကဓမီထိုးပေးတယ်။အလုံးရဲ့အယုံကဂုံနေအိပ်ပေါ်မှာမိုးတိန်ပြုံမီဂုံနေအိပ်ကိုဟားလိုက်တယ်။အလို့ဟင်ဂုံနေအိပ်ထဲကပထမဆုံးထွက်လာတာကခြေစလုံးတုတ်တုတ်ကြီးမိုးတိန်မျက်လုံးပြူးသွားတယ်။အလုံးအန်အားတင်နေတော့မှပဲတချို့ချို့ငိုရင်ထွက်လာတဲ့မျက်နှာကြီးကဒေါ်ဝင်ဒေါ်ဝင်ဒေါ်ဝင်ကြီးမိုးတိန်မျက်စိပယ်ပြီးဘိုင်းဆိုပြစ်လဲသွားတယ်။ကဲဒီလင်ဒီမယာဦးအောင်မင်းအောင်ပေါင်းရပါစေကွယ်။ရေမီမင်းခိုးသူမချစ်မနစ်တော်သူလို့ဆိုရတော့အန်နေအပေါင်းမှကင်းလွန်နိုင်ကြပါစေ။မိုးတိန်လက်အုပ်ချီထားတဲ့မေဘီရွက်လက်ကလေးတွေကိုကြည့်ပြီးပီတိဖြစ်နေတယ်။စုဘေးတန်တွေကတော့သူ့နားထဲစီညံလို့ပေါ့။အိုးလှလိုက်တဲ့လက်ကလေးတော်သူမှလက်တွေနဲ့မတူအောင်ဖြူသွဲနေရဲ့လက်။ဟဲ့လက်ရဲ့နောက်ကမှနှင်းစီပွင့်ချက်လို့နှခမ်းစုံ။မျက်လောက်ကလေးခြားတဲ့အတွက်မလုံးကလေးတော့မမြင်ရပါဘူး။မိမာတို့ရဲ့ကောင်းခြင်းလက္ခဏာစံကေတာကနတ်မောင်ကြော်ရှင်လို့အိုးချစ်စရာမတကယ်ချစ်စရာလေးပါလားကွယ်မိုးတိန်စဉ်းစားလို့မဆုံးမင်းဒုက္ခကိုတရောင်နဲ့တုတ်လို့ဖြစ်ပြီးဖေကြီးတမီးတို့လင်များအတွက်စုပြီးလိုက်အောင်လေးဆိုတဲ့အတန်ကြာလို့လှည့်ကြည့်လိုက်တော့သူ့ကိုပြုံးဆဆကြည့်နေတဲ့ဒေါ်ဝင်းဒေါ်ဝင်းကအဆက်သေးစွာခေါင်းငုတ်ပြီးမူနွဲ့နွဲ့နဲ့ဖေကြီးကလည်းဘာကြောင့်ကြည့်နေရလဲခလေးအတွက်စူတောင်းပြလိုက်လေဒေါ်ဝင်းရဲ့အတန်ကရွယ်နေမလိုက်အောင်ချွဲပြလို့ရှိကိုပြန်ကုန်ကြည့်လိုက်တော့သူတို့ရှိဝေကောင်းစားလာတဲ့လက်အုပ်ကြည့်ပြီးပစစ်တုပ်ထိုင်နေကြတဲ့ကလက်ဒိန်နဲ့မေဖြူသူတို့ဒီနေ့မင်္ဂလာဆောင်မှာမို့အဖေနဲ့မေကိုလာကြတော့တာတဲ့မိုးတိန်မျက်ရည်ဝိုင်းသွားတယ်မျက်ရည်တွေကစီကြနိုးစီကြနိုးတော့ကြမှရင်းတုံစွာထွက်လာတဲ့ငိုသံဝဲကြီးကအေးကွယ်ဒီလင်ဒီမယာအိုအောင်မင်းအောင်ပေါင်းနိုင်ကြပါစေကွယ်ဟုတ်ကဲ့ပြီးပါပြီခင်ဗျာကုလိုစလဲဆုံးနားဆင်ရပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ